မင်္ဂလာပါရှင်ပရိသတ်များအလုံးကိုကျမတို့ရဲ့ KKG YouTube Channel ကနေပြင်လဲခြေစလိုက်ပါတယ်ဒီကနေ့မှတော့စိုင်းစီယာမခင်ငယ်ထူးရေးတာထားတဲ့မိတ်ကံဆိုတဲ့ဇာတ်လမ်းလေးတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဒီတော့ဒီနေ့မှတင်ဆက်ပေးမဲ့ဇာတ်လမ်းလေးမစခင်မှာကျမတို့ရဲ့ KKG YouTube Channel လေးကို Subscribe လေးနှိပ်ပြီးတော့အားပေးထောက်ချပါအောင်ရှင်စိတ်ဝင်စားပဲကောင်းတဲ့အကြောင်းအရာတစ်တွေတင်နိုင်မှာကြည့်ရှုလို့ရအောင်လို့တော့ Subscribe ပေးက Notification လေးကိုနှိပ်ပြီးတော့အားပေးထောက်ချပါအောင်ရှင် ကျဆွတမာရခြင်းဒါဆိုရင်တော့ဇလန်းလိကိုစာချင်ပါတယ်ဒပရဲလာဆုပ်ရံများရဲ့ရွာညာကပိမ့်ပိမ့်ကြီးမှောင်နေနေတယ်မိတ်ကန်ကကောင်းွေရှောင်းနေမြင်ရတဲ့တပည့်ကြီးမဲမဲကြီးတွေကိုဘာရဲမှုတ်ပေးငင်းနေမိတယ်ဒီကနေ့လာပြေကျော်7ရက်မနေ့ပြန်စု12ရက်အတိတ်ချပြောရရှင်တော့မနေ့ပြတ်1300ပြည်နဲ့ဒပရဲလာဆုပ်12ရက်မိတ်ကန်16ပြည်တွင်နေမိတ်ကန်16ပြည်ထွာတာညံလုံးလှရဲလို့ထင်နေမိတယ်လွန်ခဲ့တဲ့16ရက်က ဒီလူမှောင်ကြီးမဲမဲညာညမှာသူ့ကိုမွေးခဲ့တယ်ဒူဘိုရဲလာဆိုတော့လက်တီချီလီထောက်ခဲနေအောင်အေးဆက်တဲ့ဒီလူညာမျိုးပဲဖြစ်နေမင်းမဲ့အေကံမိထွလိုက်မင်းလီဗရင်းပေါက်ကလေးလေးစွတ်နေတာမေးတဲ့တိုင်းမေးဖျားနေပါအောင်မဲ့အေကံရဲ့မနှက်ပြန့်စွန့်ကပ်မှာနှာစင်းနေလိမ့်မယ်ကျိုးဥစီကအတန်ကြာရတာဖြစ်တယ်။ဟုတ်တော့ဟုတ်ပါတယ်ဒူဘိုရဲလာစောင်းလီကအေးဆက်လွန်လာပါတယ်ဒီအေးတဲ့လေးထဲမှာဆက်သွွားဖူးနဲ့နင်းငင်းကလေးပါနေရကိုပါခန်းစားရတယ် မိန်ကံကိုမွေးတဲ့ညာကနှစ်ပါးများစွာအပွင့်မပြပဲမြုံနေခဲ့တဲ့သတ္တဝါဖူးယောက်ကြီးကအနန္တသိင်းသည့်အပွင့်တွေပြလာခဲ့တယ်။တစောင်းနှင်းလုံးရေမရှိခဲ့တဲ့ညာဦးเจ้าိတ်ကတောက်ရီကံကြီးကလည်းအခါမဲ့မွေးဤเจ้าပြည့်ချန်သွားခဲ့တယ်။ဒီပြည့်တွေကမလောင်အောင်ပြောသလိုအတဏ္ဏမိိတ်တွေများလားမလောင်အောင်ကမိန်ကံမွေးဖွားတဲ့ညာကအเจ้าနဲ့ပြန်ပြောပြတိုင်းရင်ကလေးဖုတ်ခဲ့ရတဲ့ကြီးဖြစ်တယ်။အခုလဲသတ္တဝါပန်းနတ်နေညာဦးကလေးကမွေးနေခဲ့ အိတ်နမိဆိုတာမဲအိမ်ကတည်တလို့တော့ရှိပါရင်ဘာကိုပြောတာလဲမလောင်။တခါကဒီစကားတွေပြောဖြစ်ကြတော့မဲအိမ်ကမလောင်အောင်လုပ်နေတာဖြစ်တယ်။မလောင်အောင်ကမဲအိမ်ကမိကိုခ ਵਾ မားပဲဖြစ်တယ်။နှုတ်ခဲ့တဲ့၃နိနစ်ကထဲမှာရင်မဲအိမ်ကရအတိတ်နမိဆိုတာအတိတ်နမိပေါ်ဤညီနဲ့ရှင်မီးသားဟာကိုရှော့အောင်လို့မြေရမယ်။မသိလို့ပါမလောင်အောင်ရဲ့ပြပြစမ်းပါ။တေချာတော့ပြောတတ်ပါအောင်ဤအဖေတို့ယူခဲ့တာများတော့ မတ်ယူကြောင့်ဟဲ့ပြနေမိမ့်နေအတိတ်ဘဝနဲ့ပြောပြစော်တပေါင်းစနီးဆိုတာတွေရှိတဲ့တဲ့တခုခုဖြစ်လာတော့မဲဆိုတာကိုကြွတင်ပြတဲ့တဘောနေမှာပေါ့ဤမလောက်ငါလဲမရှင်းလိုက်တာတော့မရှင်းနဲ့ဤဆရာတော်ဥပညလာမေညီနဲ့မသိပါဘူးဆိုတာမှအခုတော့မနေ့ကပြန်ဆိုရင်မဲကန်အတတ်ဆက်ရှိနေပြေရောမင်းသူမဘွားမှာဘာမှတော့တထူးခြားခြားဖြစ်ခဲ့ရမရှိသူမဘွားမှာငုံတဲ့ရင်ကောင်းတဲ့တင်းတော့တင်နေနေကြရတယ် မိကုံဖာကုံကြီးခဲ့တယ်ဆွေကုံမျိုးကုံကြီးခဲ့တယ်ဒါကိုထူးကြတယ်လို့ဆိုလင်းနဲ့ဖြစ်နေပါတယ်မဲအင်ကငငယ်ကအိမ်မက်တွေမကြခနမက်ခေတာကိုလဲမမှတ်မိနေကြတယ်အိမ်မက်တွေထဲမှာသူမှမမြင်ဘူးမရောက်ခဲ့ဘူးတဲ့တောင်းကောင်းကြီးတွေရှင်ခွဲစရက်တွေတောင်မော်စရီကလေးနဲ့တီးမင်တော်တနကားမီတော်တွေလဲပါတယ်ဒါရီကောအတိတ်နမိတွေပဲလားအိမ်မက်တွေဟာတကယ်ဖြစ်လာတတ်သလားဒါလဲမဲအင်ကမသိဒီဘက်နှစ်တွေမှာတော့အိမ်မက်မက်တာကြာပြန်ပြီ ကြောက်ကြက်ပေါ်မှာတင်းထားတဲ့ဖက်စိန်းကုန်းအောင်ကြီးကိုအိမ်မက်မက်ခဲ့ဘူးတာမဲအေကံမမိတ်နိုင်သည်မဲအေကံမင်းတို့ပေးရမလားလို့နင်းပစိချေးဦးရဲ့မှောင်မဲနေတာကိုငါတမင်ကြည့်နေတာမဲအေကံဝေးသိညာကဒီလိုပဲမှောက်ပိနေမှာပဲနော်ချေးဦးငါအဲ့တာကိုစဉ်းစားကြည့်နေတာမကြကားမကြတာမဲအေကံရဲ့မှောင်မဲနေတာကိုများထိုင်ကြည့်နေရတယ်လို့မှောင်နာကလည်းတမျိုးကြည့်လို့ကောင်းတာပါပဲချေးဦးရဲ့တစ်ပေမဲမဲကြည့်တွေ အမောင်နှင်းမှာမတက်အိတ်နေကြတယ်လို့ပဲပဲမောတိုက်ကြီးကလည်းຫມောက်ကြီးနဲ့မှာပစစ်တော်ပြီးထိုင်နေတယ်လို့ပဲကျေဥလားကြီးစံပဲမောတိုက်ခေါမပေါ်မှာငှက်ကြီးတကောင်ဘာငှက်လဲမသိဘူးနော်ကျေဥကအဝစ်တီခေါင်းရယာကထလာခဲ့ကပရင်းဝါကတစိမ့်လှမ်းမြင်နေရတဲ့ပဲမောတိုက်ကိုမျှောကြည့်လိုက်တယ်ဟုတ်ပါရဲ့ငှက်ကြီးတကောင်ခေါမပေါ်မှာနားနေတာကောင်းွင့်လင်းရင်နောက်ကန်နဲ့မြင်နေရတယ်ငှက်ကြီးကမလှုပ်မရက်ညာကြီးဆိုတော့ဇီးကွက်လားလင်းွက်လားလင်းကောက်ပေါလား တိတ်တိတ်တူကတော့ဒီလောက်မကြီးနိုင်မိအံကံရောကျေးဥပါ ngatji ကိုလှမ်းကြည့်နေတယ်လို့ ngatji ကလည်းသူ့တို့ညောက်ကိုစိုက်ကြည့်နေတယ်လို့ထင်ရတယ်။မိအံကံဘရင်မောက်ပြေးလိုက်တော့တော်ကြာ ngatso ဖြစ်နေပါ့မဲ့ဤ ngatso ဆိုတာထိုးလိုက်ရင်နမိမကောင်းဘူးတဲ့နမိဆိုတာဘာလဲကျေးဥရဲ့နမိပါဆိုမှမိအံကံရဲ့နမိပေါ်ဤကျေးဥဖြစ်ကြောင်းမိအံကံပြောမိတယ်စောင်းလေကလေးစွန့်လာတဲ့ဘရင်မောက်ကိုမိအံကံပြေးလိုက်တယ် ပရင်းမောမပိတ်ခင်ကလေးမှာမေအေကံမျိုးလုံးလေးကပင်းမော်တိုက်ခေါင်းရှော့ကိုလှမ်းကြည့်ပြန်အောင်ကြည့်လိုက်မိသေးတယ်။ဒီချိန်လုံးနားနေတဲ့ငှက်ကြီးကအတောင်ပံကိုဖြန့်လိုက်ပြီးမေအေကံရှိရာဘက်ကိုထပြန်မို့အာယုလိုက်တာကိုမြင်လိုက်ရတယ်။မေအေကံကပရင်းမော်ကိုကမန်းကနဲဆက်ထုတ်လိုက်တယ်။ခြေတစ်ကောင်းလေးကခြေကိုခွတ်ပြင်းငယ်ကအားရပါရတောက်ချလိုက်တယ်။စောင်းတွင်ကြီးဆိုတော့အသေးတွေတောင်ကျင်းသွားသလားမှမရရီ။ကျူးကမှိန်ကလေးထွန်းလိုက်တော့အခဲနဲ့မှအလင်းပြန်သွားတယ်။ မအေကန်မအိတ်ချင်သေးလက်ကလေးတွေကိုဆုပ်နေရင်းအတွွေတွေဝင်းနေမိတယ်။အီးလေးရက်သာမြောက်သွားတာမသိပါဘူးကျေးဦးရဲ့လူကိုထုံခဲသေးသွားတာပဲမနဲ့ပြန်ဆိုမအေကန်ဆယ့်ရှစ်နှစ်ပြည့်ပြီဆယ့်ရှစ်နှစ်လုံးလုံးဒီအေဒီဝိုင်းတိုက်ထဲဒီဖေးဒီမီဒီဆွေမျိုးတွေနဲ့နေခဲ့ရလို့လားတော့မသိပါအောင်အေးရော့ဘာမှမကြားလိုက်သလိုပဲကျေးဦးကဝစ်တွေခါပြီးတော့နေလေကဖောက်ချော်ထားတဲ့ခေါင်းအစစ်တွေကိုယူကာတလုံးချင်းဆွရကမအေကန်ကိုကြိတ်လိုက်တယ်။ မဲအ <icana> ိမ်ကပြောတော့လေပြောစရာပဲမဲအိမ်ကနဲ့မတိမ်မီကျေးဥ်ကိုယ်တိုင်းကတော့အုံလုံးဖပားလူးပုံထွားထဖြစ်နေပြီအလုကျမ်းလုံးရရှာတဲ့တောသူမိကလေးပြပြီးအစားတန်တဲ့အသွါတန်တဲ့ကဆိုတော့ညနာအစီပြန်မှာတနကားကမကက်ချင်းမဲအိမ်ကကတော့ဘဝပီကုတို့ကောင်းလာပါတယ်မိန်းအူတိုင်းကငေးရတဲ့အလှပခေးဖြစ်တယ်။ဒီအတွက်တော့မဲအိမ်ကကိုကျေးဥ်နေနဲ့အလှချင်းရောဘဝချင်းပါဘယ်တော့မှမရှင်နေတာမရှိ မဲအိမ်ကရင်အလှကို2လလောက်ကအတိမတ်ပြုတ်ကြသလိုကျိဥကလည်းအတိမတ်ပြုတ်ခဲ့ရသသူဖြစ်တယ်။မဲအိမ်ကနဲ့ကြမ်းတပြေတဲ့အိပ်ခွင်ရနေတာကိုပဲဝမ်းသာရသသူဖြစ်ပါတယ်။ဒါပေမဲ့မဲအိမ်ကရင်ဘွားမှာဒဇုံတရားသောအာသာဆန္နာကဘရောမှပြုတ်ဝနိုင်စရာမရှိဆိုတဲ့ချက်ကိုသိထားသူပြပြီးတခါတခါမဲအိမ်ကရင်အလှကိုမြင်ရတိုင်းကျိဥကရင်နာမိရတယ်။ဒီစကားကိုတော့အမေကိုယ်တိုင်ကျိဥကိုပြောပြခဲ့တာဖြစ်တယ်။ ငယ်ငယ်တုန်းကပြောခဲ့တာမဟုတ်မနေ့တနေ့ကမှလူသူလေးပါးကိနဲ့တော့ရဲမှာခင်းချင်းဆိုရင်လည်းပြောပြချင်းဖြစ်တယ်။ဒီစကားကြတော့ကျို့ကမျက်ရည်ကြခဲ့ရတယ်။ညီဒီစကားကိုရအောင်လို့မှမထွက်လိုက်နဲ့တော့ကျို့ညီရွယ်ရောက်လာလို့အမိပြောတာမဲ့ကခမားအီးကြောက်ကောင်းများအမျက်ကလေးတစ်ချက်ပါတတ်တယ်လို့ပေါ့အယောင်ယာပြေစုံလေးချင်းလို့တော့ပဲရှိနိုင်မှာမလားအမိကိုယ်တိုင်းကကျို့ကိုပိတ်ထားတဲ့စကားဆိုပေမဲ့ မိတ်ကံကိုပြန်ပြပြချင်းလိုက်တာများဦကိုရားလို့ဒါပေမဲ့အရန်ရာကိုကျေးဥ်းနားလဲပါရီဘွားကပဲသူမကိုဘလို့နည်းရထားရမလဲဆိုတာတတ်မှတ်ပေးထားပြီးသားမဟုတ်လားသူ့နောက်ကသာဒီစကားထွက်လိုက်လို့ကတော့မောကောင်းကြီးမြည်ရဖို့သာရှိတော့မင်းမနှက်ပြန်ဆိုရင်မိတ်ကံဆက်ရှိနေပြေးပြီးကောနောက်ကိုင်းစိတ်ဝင်ဝင်ပြီးဒီရွယ်ရအောင်လို့ငါဖြင့်စောက်လိုက်ရတာကျေးဥ်းရင်ဆက်ရှိနေဆိုတာမနစ်တနစ်ကလို့ပဲလို့ငါပြောခဲ့တဲ့နော်ဒါပေတိ कोण ောက်ไกစင်းရင်ဝင်ဖို့တော့ကြာလိုက်တာအေးရင်ငါပြည့်နေမနဲ့မိုးလေးမကိုအမောင် ਨੇ ကစောင့်ရတယ်လို့ပဲကျေဦးကတော့မဲ့ငကငုဘာမှပြန်မပြောခေါင်းစို့စွပီးသားခေါင်းนี่ကိုလက်နဲ့ဖိကဖိကပြတ်အောင်ဖျန်းရင်ကြားတယ်လို့မကြားတယ်လို့လုံနေခဲ့တယ်အဲ့ဒီအချိန်မှပဲနေတဲ့မှာဆက်သွောက်ပန်းနဲ့นี่တင်းလာခဲ့ပြန်နေအဲ့ညကကျေဦးကအစောကြီးအိပ်ပျော်သွားခဲ့ပေမဲ့မဲ့ငကငကအိပ်မပျော်နိုင်စိတ်တွေကဟိုရောက်ဒီရောက် အကူမြတ်တာကိုလည်းတရိယာရီအကူမမြတ်တာထောင်ချပြီးနောက်ပိုင်းမောင်နှမနှစ်ယောက်အတွေ့အကြဲလွန်လာတယ်မြင်းကျန်တို့ကမအစီအုံကြီးလာကံမှာအဖမ်းခံရတယ်ဆိုပေမဲ့အကြာကြီးတော့မဟုတ်ငါးလာလား၆လာလားအကူကအဖမ်းခံခဲ့ရတာဖြစ်တယ်။ထောင်ကထွက်ပြီးတဲ့နောက်အကူမမြတ်တာကြောက်စက်မတက်တော့တယ်လို့ရွာကလည်းပြက်မလာဖြစ်တော်ပဲမြို့မှာပဲအနေများတယ်။အင်္ဂလိပ်အစိုးရကအကြီးညွန့်ပြက်စေဖို့တရားဟောမှုကြောင့်အကူကျောင်းထုတ်ခံရတယ်လို့ကြားရတယ် အဖေကလည်းကိုနဲ့ပတ်သက်ပြီးအထက်ကခေါ်ယူတိပေးခြင်းခံခဲ့ရတယ်။အဖေကတော့ယာရုရဲ့သားသားမအနေရကျန်းနေပုံရပါတယ်။အကူရွာပြန်မလာခြင်းပေါ်အဖေကဖြူရဲမဲတဲ့တခုံးမှဟပေမဲ့တခါတရံတော့သားကိုလွမ်းမောရပါတယ်။အဖေမြော်မဲနဲ့မြင်းချက်မျိုးယာရုကတော့အကူနဲ့အဝေးကြီးဝေးသားပြီးဖြစ်ကြောင့်သဘောပေါပုံရတယ်။အကူနဲ့ပတ်သက်ပြီးဂွန်တူယူရှိခဲ့ရှာတဲ့အဖေစိတ်သက်သာချသွားပြီးတင်နေ။အမိပန်းယုံကတော့ ဒီဘက်နှစ်တွင e ်မှအရွက်ကြဆပြီရ ah ောမကနှုတ်လဲနေသွားကြတာမဲ့အိမ်ကန်တတိထားမိနေတိန်လုံးသူချီသူနဲ့သူရဲ့ဆုံးဖြတ်ချက်တွေအတိုင်းရှေ့စီရောလို့အမိပန်းယုံကိုရိုင်းကမဲ့အိမ်ကန်ကိုလွှဲထားခဲ့တာပဲကြည်နီအိမ်မချိတ်ကြီးပြိုကြီးကအစပေအောင်နှမ်းအောင်အထိမဲ့အိမ်ကန်သဘောတ合いရှေ့စီခဲ့တယ်အမိပန်းယုံဖယ်ပြီးတဲ့နေရမှန်းသည်။အလူလူမဲ့အိမ်ကန်ဝန်နေရပြီစိုက်ကြီးပြိုကြီးလူမှုရေးမကြံမဲ့အိမ်ကန်ကိုမိန်လို့သာအမိပန်းယုံက သမီးကိုဦးစားပေးနေတော့ရွာချောင်းရက်ချောင်းနေစီဆက်ရောက်ချိန်မှာတော့ငှက်တကောင်ရဲ့စူးစူးဝါးဝါး online တန်ကိုမဲ့အေကံကြားလိုက်ရတယ်။အာကောက်ချင်း online တဲ့အတန်မျိုးဖွားဟိတ်လွဲပါစီဖဲပါစီတော့ငှက်အတန်ကြီးကတကောင်နှဲမှုသာတော်တော်ရီမဲ့အေကံကြောက်တော့မကြောက်အပြင်းကန်းမှာဖို့ကိုရှိတယ်ဘင်းမှာကြေးဥရှိတယ်ဒါပေမဲ့မဲ့အေကံရှင်နေတုန်ခါသွားတာကတော့ချက်ချင်းညီကြမသွားပဲမော်တိုက်ခေါမမနာနေတဲ့ငှက်ကြီးများလား ဒီအရောင်းအိမ်မောကျနေကြပြီထင်နေ။အဝေးစီကိုအော်ရင်ပြန်သွားတဲ့မြောက်အတန်းကလွှဲရင်းညကတည်စီလျံ။မဲ့အိမ်ကံရဲ့ဆယ့်ရှစ်နှစ်ဝင်အကျုံညာကတပြပြပြအမောင်ရှင်းလာရကအမောင်ဆုံးဆိုတဲ့အချိန်ကိုတပြပြပြတွွင့်လာခဲ့တယ်။အောက်တက်ရှိတန်းစွန်နိုင်ကြီးစီကနိုင်တန်း၁၂ချက်ကိုစိတ်နဲ့ရေတွက်နေရင်းကပဲမဲ့အိမ်ကံကမှုးခင်းနဲ့ပြောသွားခဲ့လေတယ်။ဒီတမန်ခင်လုံးမဲ့အိမ်ကံတို့အိမ်မှာစွန်ချိကိစ္စနဲ့ပြီးရတော့တယ်။ မေကဆက်ရှင်နေပြေမွေးနေ့ရဲ့ကြာရောက်တာကြောင့်ဖိုလ်ချင်းကားဆုံးကြတာဖြစ်တယ်။ဧည့်သည်ဆောင်တွေဖိချခြင်းမရှိဘဲတရာစွန်းကဲ့ုံဆိုတော့ဂိယိကထများတော်မျိုးတော့မရှိ။တတော်၈၀ကျော်ရောက်ကြနိုင်ဆရာတော်ကြီးပါကြာရောက်တော်မူတာကြောင့်တကြည်မီဥဒတာန်ကိုရိုင်းဆရာတော်ရှိကမထောင်းဝင်ပဲလည်းတကြည်ကြီးရှိနေကြတယ်။ဆရာတော်ကြီးဘွဲတော်ကဥက္ကမာရာဖြစ်ပေမဲ့ရွာရက်ကတော့ဖိုလ်ကူလို့သာခေါ်ဝေါ်သုံးလုံးကြပါရဲ့။တတော်၈၀ကျော်ဆိုပေမဲ့ တပားကြုံဖြစ်နေရတဲ့ဘဝမို့တိုင်ရိပ်ပြေးကခွားရဲမရှိမြို့တကာရိုင်းနဲ့ဆက်ကသတင်းစာဟောင်းနဲ့အလူခန္ဓာရနောက်တိုင်ချောင်းပြေးချောင်းကိုမျက်ခြေမပြတ်ဖတ်ရှုနေသူဖြစ်တယ်။စုံစာပြီးနောက်အချုပ်ပွဲခက်ပွဲဘောစဉ်တင်ရင်ဥတာတန်ရဲ့စကားရီကောင်းနေတယ်။ဘယ်နဲ့ရောမာတာတန်ရဲ့မနစ်ကတနေလုံးလုံးလိုအင်္ဂလိပ်တွေအချရိုက်ခဲ့ကြပါတော့မင်းသားမောင်မြတ်သားကောနိုင်ငံအင်းနေတဲ့ရောက်နေဆို။ဆရာတော်မင်းရဲ့မနစ်ကတနေလုံးလုံးဆိုတာက ကြည့်ကြရတဲ့နေ့1296ခုဒိုဘိုရဲတဘောင်းတော့ကလေးကလှုပ်လာတဲ့တိုင်းမျိုးချင်းတွေကိုစုံလနာဖြစ်တယ်1296နဲ့1300ပြည့်နှစ်တေကအင်္ဂလိပ်ခရစ်နှစ်နဲ့ဆိုရင်တော့1938ခုနှစ်ကျရောက်ပြရာနိုင်စန်းမီဆိုကြဲကဘကုန်းဝုံးလေသမားများဘကုန်းအေးပိုင်းရုံကိုဝိုင်းခဲ့ကြတယ်6 BOC အလို့သမားများရင်းနှောင်းရင်းနှမြေအလို့သမားများရင်တောင်းစုချက်တွေထွက်လာခဲ့တယ်မြင်းချန်တို့ဘက်မှာအစီအုံးကအူဆောင်ကစတီဘရာသာချီဆက်လှောက်ရှောင်းမှုရှိခဲ့တယ် ဂျင်းနဲကြောင့်လေပေါ်တစောင်းတွင်အစည်းဝေးကြီးကဗမာနိုင်ငံလုံးဆိုင်ရာဂျင်းနမြေလိုသမားစည်းရုံးကိုစတင်ဖွဲ့စည်းထူထောင်နေကြတယ်တတိယအကြိမ်နိုင်ငံလုံးဆိုင်ရာဒီဗမာအစည်းအုံးညီလာခံကိုပြည်မြို့မှာကျင်းပရဆရာကြီးတခင်ကိုယ်တော်မိုင်းတဘာပတိပြုခဲ့ပါတယ်ပြည်မြို့မှာတို့မှာညီလာခံကြီးပြီးတော့ဆရာကြီးတခင်ကိုယ်တော်မိုင်းအဖွဲနဲ့တခင်သားစိန်တို့တခင်ထုံးအဖွဲ꿰ကြဆိုမောင်တာတန်းရဲ့꿰တာတော့မကြိုက်ဘူးကွာတို့လူမျိုးအချင်းချင်း꿰တာ ဒုလိုမျိုးပဲနင်းနာတာပဲကွာတင်မဖေဟာကွဲတာတော့မကောင်းပါဘူးဖေဟာတပဲ့တော့လေအဲ့တလောက်တော့ကြားမိပါတာဖေဟာမင်းနဲ့ကွာကြားမိကြုံမေးလားဒု့မြင့်ချန်ကြီးဆက်လတ်သမားတထောင်ကျော်ကသူတို့လူလားချက်တိုက်တော့မကိုဒေါတာပမောင်ညွန်မောင်အဆွေရကဒေါတာသိမ့်မောင်ကို送နှမ်းမလို့လွတ်တော့ကွာမြင်းချန်လတ်သမားတွေရဲ့လူလားချက်ကိုအဆွေရကလ័យရောရတော့ကွာဒါရင်မင်းမကြောက်လှဟိမနစ်ကဒီအံတွေမြညံနေတဲ့ဟာတင်မဖေဟာကြားမိပါတာဖေဟာ ဟုတ်တော့ပါသားဖေရဟဟောင်းသားထန့်ရဲ့ငါတောင်ဝင်းနဲ့ထားရလိုက်ခြင်းဆန်းလာကွာဘဲ့နဲ့ဟုတ်တော့ပါသားဖေရလေမိကျွေးတဲ့စွန်စားပြီးထားရမကောက်လူသာတိုင်ရည်ပြေးရမြလဲတိပါမှာပေါကွာတင်မရရင်လဲခံရမှာဖေရမဲ့ကန်ကတော့အဖေနဲ့ဆရာတို့ဖေရတို့စကားအခြေချကောနာထောင်ရင်မရှိမိအောင်နေရတော့တယ်ဆရာတို့ជីကောအဖေကချစ်ချောက်ရူသေးရှိတာကိုမဲ့အိမ်ကန်တိပါတယ်ငယ်ဆရာလဲဖြစ်ပြန်ခေကြီးဝကြီးပုပ်ကောလဲဖြစ်ပြန်ဆိုတော့ ဆိုင်မထင်းရဲ့တကယ်ဆိုင်နဲ့ဆုံးမတတ်တာမသိတော့မင်းဖြစ်နေပြီအဖေကဆရာတော်မေကိုကပိုးကပဲ့တိုက်နေခြင်းလည်းမဟုတ်တကယ်ကိုဖြစ်တတ်တယ်လို့ဖြစ်ချင်းသာဖြစ်တယ်။အင်္ဂလိပ်ဥချေပတ်မှာပါနေရသူဆိုတော့ဥပုံဥပါလုံနေရလေဖြစ်နိုင်ပါလိမ့်ဆရာတော်ကြီးနဲ့အတူကြွလာကြတဲ့ဆရာတော်တွေကလည်းတိုင်းရီပြေကိစ္စတွေပလာလာကြအောင်ဆရာတော်တွေကဥချကမအိမ်ကန်အသာရှုထွန်လာခဲ့တယ်။ခြံနောင်းကရင်းရင်းကုံးမတ်စီမအိမ်ကန်ရှာလာခဲ့တယ်။ဒီနေရာမှာတစ်ပင်ပန်းမင်ကလေးတွေရှိတယ်။ ငပြောတော်ကြီးရှိတဲ့အမေပန်းအောင်နဲ့မလောင်းကိုစိုက်ထားတဲ့အပင်လေးဖြစ်တယ်။မေအေကန်စိုက်ခဲ့တဲ့ခတ်တာပင်ကလေးတွေတာတိုင်းမွေးပင်ကလေးတွေပင်ဖူးကြပွင့်ကြဝေဆာလာပြီ။မေအေကန်တို့ရွာကပူပြင်းတဲ့အညာရွာဆိုပေမဲ့မေအေကန်တို့ဝိုင်းတိုက်ထဲမှာရေပေါ်တာကြောင့်အပင်ကလေးတွေဖြစ်လာပါတယ်။အရက်ကြီးတွေမိုးထိုးနေတဲ့တရက်ပင်ကြီးတွေကအမျိုးစုံအောင်ရှိတယ်။သုံးလုံးတရောင်မနောနှင်းပဲကောက်ဓမ္မမင်းကြီးလက်ရုံနဲ့တိမ်ကောင်းတရက်စာတဲ့ဖြင့်မလကာပင်တွေကတော့ ဥပြရောဦးနီပါလေးငါပင်စီရှိကြတယ်။ခြံနောက်မှာအပွင့်တွေရင်းနေတယ်။ပေါပန်းပင်ကြီးတော်မှကြီးလာပြီ။နှစ်စင်တဘိုတဲ့တဘာဆိုရင်ရရက်တော့အပွင့်နေပင်ဖြစ်တယ်။တဘာမစမ်းပင်မယ်လေမြိုက်တော်စီကအောအောတန်တဲတဲကိုယ်တော်ကြားနေရပြီ။မဟိကံဖြဖြောက်ဖြောက်တိတ်ရောင်နေတဲ့အတူခြေဥ်ရောက်လာတယ်။ခြေဥ်မြဏကရှယွံဒလုံးလိုထိုင်လှဒလုံးလိုဖြစ်နေအောင်မဟိကံသတိထားနိုင်မိတယ်။ခြေဥ်ဘာများဖြစ်လာလို့ပါလဲ။ ကျိုးကအင်ဂျီဘတ်စီကိုတစ်ချက်လှမ်းကြည့်လိုက်ပြီးမိန်ကံနောက်တွူလာခဲ့တယ်။ဝိုင်းတိုက်ချံဝါစီမှာဆရာတော်ဖះမြပြန်ချော့သွားတော့ကိုမိန်ကံအဝေးကပဲလှုပ်ချလိုက်ရတယ်။အဖေနဲ့အမေပန်းရုံတို့ကလည်းလှုပ်ချကြရင်ဆရာတော်ကိုအိမ်ဝှအထိလိုက်ပို့ကြတာကိုလည်းမြင်ရပါတယ်။မိန်ကံပြောလေကျိုးရဲ့ညီဘာဖြစ်လာတာလဲမျက်နှာမသားမရနဲ့ကျိုးကမျက်နှာပြည့်ရကပဲတစ်ချက်ကြည့်လိုက်ပြီးတော့ ခါကြဲညက်ထားတဲ့စာတစာကိုမိတ်ကံလက်တဲထည့်ပေးလိုက်တယ်။မိတ်ကံကလက်ထဲရှောင်းလာတဲ့စာကိုဖတ်ဖို့ပြင်လိုက်တော့ကျိဥကမိတ်ကံကိုဇီးပြုတ်ပင်ကြီးပတ်ဆွဲခေါ်လာခဲ့ပြန်တယ်။မိတ်ကံမှာကျိဥဆွဲခေါ်ရပါလာရင်น้ําမလဲနိုင်အောင်ဖြစ်နေရတယ်။ဘာလဲဟဲ့ညီဟာကဘာစာလဲဘု து စာလဲ။တောင်အောင်ကပြေးလိုက်တာဤမိတ်ကံကိုစာပေးခြင်းလို့ပြောနေတာတော့နှမြတ်တုံးရရှိပြီဤ။ငါကယူမလာဝုံးလို့မနှိတုံးကတော့စုပေးလိုက်တာပဲ။အိုး မိန်ကဘလို့မှတင်မထားတဲ့စကားတွေပါလားတောင်အောင်ကစပီးခိုင်းလို့ဆိုတော့တောင်အောင်ဆိုတာကမိန်ကအမှတ်ရပြီကျေးဦးတို့အိမ်မှာပြက်ကနေ送ခရရတဲ့လူပုံချောချောကာလာသားကိုပြောနေရဖြစ်မင်းတောင်အောင်ကစပီးခိုင်းလို့ဆိုတော့ဘာစားဖြစ်နိုင်မလဲမိန်ကနဲ့တောင်အောင်ဘလို့မှပတ်သက်စရာမရှိစားပွားစရာလည်းเจ้าမရှိကျေးဦးကတစ်ဆင့်ပါရအောင်ကလည်းမိန်ကနဲ့ကျေးဦးဆက်ဆိုင်ရင်မလားကိုကြီးကိုယ်တာကိစ္စတွေအထိပါပေါင်းဝင်စရာမရှိဘာစားလဲဟဲ့ကျေးဦးရဲ့ ညီဝင်မရှောင်းနေနော်မဟိကန်ကမျက်နာကလေးကိုတီလိုက်ရင်းနဲ့ကြေးဥကိုစိုက်ကြည့်လိုက်တယ်။ကြေးဥကများမျက်လုံးကလေးပြူသွားရင်းနဲ့မျက်နာမှာသွေးမရှိတော့။ငါကပြောသီးသားပါရှင်မတော်ဝမအောင်လို့ငါမဟိကန်ကိုကြောက်တဲ့လို့ဆိုတော့ကောင်ကစကားအရေးကြီးလို့ပါတဲ့မဟိကန်လက်ထဲထည့်လိုက်ရောပါပဲတဲ့ပြီးတော့ဘသူမှမပြောအောင်လဲမှာတော့ဒါနဲ့ပဲညီကယူလာရတယ်ပေါလိအရေးကြီးတယ်ဆိုတာကောမဟိကန်ရဲ့ယူလာရလွန်းကမတဖြစ်တော့မင်း မေအီကန်ကအုပ်ထားလက်စစာအိတ်ကိုဖြန့်လိုက်တယ်။စာအိတ်ကတွ့ကျနေတာဆိုတော့စာအိတ်ထိတ်ကိုအသာရဆုတ်လိုက်တယ်။အင်ဂျီဘက်ကိုတချက်လှမ်းကြည့်ရင်စာအိတ်ထက်ကထွက်လာတဲ့စာကိုဖြည်းဖြည်းချင်းဖြန့်ပြန့်ပြီးမှစိတ်ထက်ကဖတ်နေမိတယ်။ကျီဥကတော့မေအီကန်မျက်နှာကိုမျက်တောင်မခတ်စတမ်းကြည့်နေကြတယ်။ဒီစာဖတ်ပြီးမေအီကန်က"ကုတ်များဆွဲလိုက်လေးမလား"ဆိုတဲ့စိတ်နဲ့အသာရပဲနောက်ကိုဆုံနေမိတယ်။မေအီကန်ကစာကိုဖတ်ရင်းမျက်မှောင်ကျုတ်လိုက်အင်ဂျီဘက်လှမ်းကြည့်လိုက်စာကိုဆက်ဖတ်လိုက်လုံနေတယ် ညနာကလေးတင်းနေရကပြ ியோ သွားတာကိုတော့ကျေဥသတိထားလိုက်မိတယ်။မိုက်ကံစာကိုဖက်ပြီးသွားတဲ့အခါစာရဲ့ขาရုပ်အတိုင်းစာကိုပြတ်ခုတ်တယ်။စာရည်ကလေးတွေကအตาပြန်ထဲ့တယ်။ညနာကလေးကတော့ပြုံးပြပြောက်ကလေး။ညီနော်ဒီစာကိုတောင်အောင်ကပေးတယ်ရယ်လို့ဘာလို့မပြောနေနော်ကျေဥ။စာရဆိုရင်တော့တောင်အောင်ကငါ့ကိုတွေ့ချင်တာတဲ့။သူခေါ်တဲ့နေရာကိုငါသွားရမှာပေါ့။အမေပန်းအောင်တို့မသိအောင်သွားရမှာဆိုတော့ဒီတခါထိတ်လန့်သွားသူကကျေဥပဲ။ လူပြိုကာလာသားတယောက်ကနှခုတွေ့ကြမှာတယ်ဆိုတဲ့နေရာကိုမဲ့ကန်ကလူကြည့်မိပါတယ်မတင်အောင်သွားမယ်ဆိုနေပြီမဟုတ်လားဒါပါစပါပါလိဘာသဘောရိပါလိမဲ့ကန်ကလဲသဘောလွယ်လာကြည်လားဒီကိစ္စကပန်းနဲ့လုံလေးတဲမှာဝေးရင်ပျောက်သွားနိုင်တာမျိုးမဟုတ်တယောက်ကတယောက်စကားလက်စိန်ကမ်းသွားနိုင်တယ်အဲ့ဒီကာစာကိုစောက်ရလာသူကဘာသူလဲလို့မင်းယကျေးဦးဆိုတဲ့နည်းမဲ့ပါရတော့မယ်ဒါဆိုရင်ကျေးဦးတို့တာမိဆောင်ချန်ကုန်းကပြရဖို့တာရှိတော့တယ် မဟုတ်တာမဲအင်ကန်ရဲ့ကာလာသားတယောက်ကတွေ့ကျင်တာနဲ့သွားတရားရော်လားမလုံနဲ့တော့မလုံနဲ့မိတွေလောင်းကုန်လိမ့်မယ်တာအောင်မေကပုဆိုးမဆတ်နိုင်မပြီးတဲ့နဲ့၏အော်စာရင်းမှာတာအောင်ကတွေ့ပြရစီဆိုမှတော့တွေ့ရမှာပေါ့ကျေဦးရဲ့မတွေ့ရင်ငါတတိနေကကြာမှာပေါ့ပြီးတော့စာကညူလာတာလိ nga ကတော့အမှန်တိုင်းပြောမှာပဲမလုတ်ပါနဲ့မဲအင်ကန်ရဲ့စာကိုပြန်ပိတ်ပြီးပြန်မေးရမှာငါတာအောင်ကိုပြန်ပိတ်လိုက်မယ်ငါကြောင်လုံးလို့ပါ၏ရှစ်ကြီးခိုးပါရဲ့ အလို့တော်ဒီစာကိုယူလာတော်လေညီပြန်ယူသွားပြစီဆိုတော့လေညီညီကငောက်ခလေးမှလို့လားဘွားခဲလို့ရှားရောတယ်လားကိုက်မှာဒါတော့ယူလာမိတယ်မြကျုပ်ပြပထလိုက်ပါတော့တာအုပ်ကတော့မੈਂကတော့မထွရအောင်နော်ဘာဖြစ်လို့လဲဣအိုးငါမပြောတတ်ပါဘူးမိကလေးဆိုတာကစူးနဲ့ဖက်လို့မဟုတ်လားတာအုပ်ကစူးအောင်ချင်မှဟုတ်မှာပေါ့ဣမဲ့ကန်ကတော့ဖရွက်ရွရຫມုပ်ဘူးကျူးရဲ့စူးကြပေါရတဲ့ဖရွက်ဘရောအမအပြစ်မခံပါ မဲ့အိမ်ကကစောက်ခါချရဲထုတ်သွင်းပြီးအပေါ်အင်းကြီးကိုဆွဲချလိုက်တယ်။ပြီးတော့အိမ်ကြီးဘက်ကိုလှည့်ထွက်သွားပါတယ်။ဒီတော့လေကျေးဥကမြဇောချွေတွေစွပြက်နေတဲ့နဘူကိုအင်းကြီးလက်မောင်းနဲ့တုပ်ရင်းဒရောတပအပြေးလိုက်ရတော့တယ်။အိမ်မကြီးအရောက်အမီပန်းယောက်ထွနဲ့ကျုံနာနဲ့ကျေးဥကုတ်ကိုလှမ်းဆွဲတယ်။မဲ့အိမ်ကရောကျေးဥရောအော်မကြားခေါ်မကြားနဲ့ဘယ်မြောက်သွားနေကြတာတော့ကျုပ်ပြည်စံညီမပြည်ခေါ်စံငါခိုင်းစရာလေးရှိလို့ကျေးဥကမြအမီပန်းယောက်ခိုင်းတော့လေမညင်းတာ မေရှိမဲ့ချင်းတဲ့နေရာကိုပြီးရတော့တယ်။မဲ့အကန်ကတော့အပေါ်တက်ကိုတက်လာခဲ့ကာအခန်းတကာကိုပြေးလိုက်ပြီးအဲ့ရောက်ပေါ်လှဲလိုက်တယ်။ခါးချညက်ထားတဲ့ဆောက်ကိုထုတ်ပြီးတစ်ခါထပ်ပက်တယ်။ဆောက်ကအကုန်မမြတ်တာရေးပြေးလိုက်တဲ့ဆာရဲ့ပေါ။ကျေးဥကိုစာကျင်လို့တောင်အောင်ကပဲရေးစားဆောင်မိတ္တာစာပေးလျင်ပြောခဲ့တာဖြစ်တယ်။အကုန်မမြတ်တာနဲ့တောင်အောင်တို့ဒီရက်ထဲမှာတွေ့ခဲ့ကြမှန်းပေါ်တယ်။တောင်အောင်ကသူ့ရင်အတွက်ငင်းချောင်ကိုမကြကနာသောင်းလာရှိသူဖြစ်တယ်။ဒါဆိုအကုန်ငင်းချံမှာရှိနေတဲ့ပေါ။ စာကအကောင်မမက်တာလည်းရင်းမလည်းရေးအစင်နှမကလေးမှအကအခုစာရေးလိုက်ပါတယ်အကောလေးမြင်းချန်တဲ့ရန်ကုန်မြို့ကိုအင်ဟူးချက်မီကုလူနေရပါတယ်တလောကအင်္ဂလိပ်စိုးရအကြီးညိုပြအတော်ဟောမှုနဲ့ထောင်ထဲဝင်ရပါတည်တယ်နှမကလေးတို့လည်းဒီတည်ရင်ကြားပြီးကြားရတော့ပေါ့စိတ်မချမ်းမသာဖြစ်မှာကိုလည်းအကုသိပါတယ်ဒါပေတိအကောတို့လိုမြို့ကြီး şehir ရှိတဲ့တွေအဖို့တော့တိတ်တော်နဲ့ဆမ်းလာရင်မစိုးနိုင်ဘူးရောက်ကိုအပြက်မလာနိုင်တာကိုတော့ခွင့်လွန်ကြစီကြမှာ အဖေကိုစိတ်နောက်ရက်မဖြစ်စေညနာလဲပါပါရယ်အခုစာကတော့ကံကလေးတူတဲကိုရင်လိုက်တဲ့စာပဲအချောင်းကအကိုတို့လုံနေရလို့တော့ငွေချေလိုအပ်နေရကြောင်းကံကလေးနေနဲ့ဒိုင်းချစ်ပြီးချစ်စိတ်ကိုအရင်ခံပြီးတအားသလားအလူငွေထည့်ဝင်လို့စေပါရယ်အင်းကပစ္စည်းကိုမယုံမဖြောက်ခွဲထုတ်ရလဲမဖြစ်စေခြင်းမို့ကံကလေးပိုင်ငွေချေကိုသာတဆန်းသမြတန်ရှင်းစွာနဲ့လှမ်းဆင်နေနောက်ကအကိုနဲ့တွေမှအချောင်းဆောင်ကိုပြောပြပါမယ်ဒီစာကိုယူဆောင်လာတဲ့မောင်သာအောင်က အကတို့ရဲ့အလုံးယုံကြည်ရတဲ့ဂျာကန်လူကောင်တယောက်ဖြစ်တဲ့အတွက်ကြောင့်ကံကလေးကလည်းယုံကြည်စွာနဲ့လာရောက်ပေးရနိုင်နေပါလေ။အဖေနဲ့တကွအမေပန်းယုံနဲ့ကံကလေးတို့စံပါကြပါစင်။တကင်မျိုးဟိထုပါမှာတကင်မြတ်သာအကုတ်စာကတော့တစ်ခေါက်ထပ်ပက်ပြီးမိန်ကန်ငိုင်းသွားခဲ့တယ်။ကိုင်ကမယုံမဖြောင်းရောက်ရတဲ့ငွေချေဥစ္စာမဖြစ်ပါစင်နဲ့ဆိုတဲ့အကုတ်ဖြစ်သူစာမတော်ရာမျိုးမိန်ကန်မှလည်းရှိတယ်။ဒီဘက်နှစ်ကာလာတွေတွင်အမေပန်းယုံကအိမ်ရဲ့စီပွားအိမ်ရဲ့ဘာကြီးရတဲ့အားလုံး မိုင်ကံကိုတပြပြပြလွှဲလာခဲ့တယ်။တကင်းဆိုင်ကဝင်ငွေ၊တမ်းမီတုံးမကောင်ဝင်ငွေ၊ညီငားချနာခြင်းကဝင်ငွေစသဖြင့်ဝင်နေတဲ့ငွေတွေကိုမိုင်ကံပဲကိန်းနေရတာကြာပြီ။အမေပိုင်းယောက်ငါးရက်မှမိုင်ကံကိုစင်ဝင်တလုံးထုတ်ပြတယ်။စင်ဝင်ထဲမှာဘိုးစဉ်ဘောင်းဆက်ပိုင်းဆိုင်လာခဲ့ကြတဲ့ရွှေတွေကြောက်တွေလုံးဝလစားတွေများလာတယ်။မိုင်ကံနာမှာရကင်းကမမြင်ဘူးတာခြေဖြစ်တယ်။ဒီလုံးဝလစားတွေထဲမှာအများဆုံးကနကောင်နဲ့လက်စွပ်တွေဖြစ်တယ်။ မြမာလူမျိ द द ုးဥ္ဇာရဏကျွားသူတို့ရဲ့အယူအဆဖြစ်တဲ့နမရက်ကိုပါစလို့ရှိတယ်။ပရမယာဖုံတောက်ညောင်ချောက်အီချံစိတ်စွမ်းဂုံရ်ကြောင်ကားသိင်းမီမဏိနီလာမိတ္တာကန်ချုံဂောမုခွန်အားဥဒ္တပယကျမ်းမာတဏာကြည့်ကဲပလင်းကျက်ဒီကိုကောဝေအဲ့ဒီလိုဆိုးတဲ့အချိန်အတိတ်ဆောင်နမိတ်ဆောင်ကစုစောင်းထားကြတာဖြစ်တယ်။ကိုတာတတ်မင်းညီတို့ဖွားရေးကြီးကဥ္ဇာရဏဆုရမှာအင်မတန်တော်တဲ့ ပြပေါ်အရှင်မြင်းလက်ထတော်တော့ကနန်းနီသူတွေစီကတော့ရရအဝဲသားတဲ့အမိတော့ဒီပြစီတွေတကမှာထုံမွင့်ခူပောင်း၏မင်းကြီးစိတ်လည်းမရှိလာပါဘူးငါသမီးအေရရောက်တော့ဝှင့်ချင်ဝှင့်ပေါက်ဒါကညီလိုမောင်နှမပိုင်တဲ့ပစ္စည်းတွေပဲအမိပန်းရောသွန်မြထားတဲ့စင်တော်တွေကယန္တနာတွေထဲမှာစိုက်ပြီးပန်းကန်ပန်းခက်ရင်တုံးလေတုံးသတိုးနကက်နတ္တာဘရက်လေကန်နေဆွေးနဲ့ရွှေတင်းကားပြစသဖြင့်များလာပါတယ်နေရာနှက္စတိလက်ကောက် ကျဆင်းလကောက်ရွှေဆက်ကန်ကောက်ပန်းလကောက်တွေကလည်းအဆွန်လိုက်ဒီရတနာစင်ရွဲကလည်းလှုပ်ဝက်လက်စားတွေကိုမဲအကံပါဆိုင်နေလို့မဆိုသာမိဘနှစ်ပါးရှိကြသေးတယ်။အမိပန်းယောက်ကညိုရမှန်မမှပိုင်တဲ့ပစ္စည်းတွေဆိုပေမဲ့ဒါရီကတော့မဲအကံမထီချင်းတော်တော်မတိပဲယူရာကခိုးချင်းမြောက်တယ်လို့မဲအကံထင်ပါတယ်အခုဖြစ်သူရဲ့တိုင်းရင်းပြည်ဆောင်ရွက်ချက်တွေကိုမဲအကံကလှိုက်လှဲဝန်းသာကိုငြင်းချင်းစိတ်တွေရုပ်ဖိတ်နေမိပေမဲ့ငွေရကြီးရဲ့လို့ထထထတက်ပေးစရာမရှိ မဲ့အေကံဗာပေးရမလို့နဘန်ပွဲပြီးမှအမေပန်းရုံမဲ့အေကံကိုမင်္ဂလာကျက်သရေနဲ့ပြည်ဆောင်စီခြင်းဟာရွှေနကင်းကလေးနဲ့တူစတိလက်ကောင်နဲ့ရန်တန်ခွင်းဆက်ဆွဲကြိုးတကောင်လှုပ်ပေးခဲ့တယ်။အိုက်ဒီကနေ့ကစပြီးငါသမိမဲ့အေကံရွှေရင်ငွေတွေပိုင်ပါပြီးတော့စတဲ့တူလို့တိုးပါစီပွားပါစီအဲ့ဒီလိုအမေနုတ်ကရွှုတ်ခဲတာလေမဲ့အေကံမှတ်မိတယ်။ဟုတ်ပြီဒါဒီပစီတွေကတော့မဲ့အေကံကိုပိုင်ဖြစ်တယ်ဒီအထက်ကလက်ကောင်နဲ့ရေးပေးမယ်ဆိုရင် စိတ်သက်ကိုယ်သက်ပြိနိုင်သားပဲမနှက်ပြန်ကလာတော့တောင်နဲ့အမြတွေ့ပြီးအခုအတွက်လက်ကောက်နေရတဲ့ဆာနဆောင်ပြီးဖို့မိတ်ကံစိတ်ပိုင်းဖြစ်လိုက်တယ်။အခုဆောင်ကိုဝတ်ထားလိုက်ပြီးမိတ်ကံအောက်ထပ်ကိုဆင်းလာခဲ့တယ်။အောက်မှာဇပွဲချီခင်းကထမင်းစားနေကြပဲ။တမီးထမင်းစားသေးဘူးလားလာဒီကားတွေဝင်မိတ်ကံမစားကျင်သေးပါဦးမီကျုပ်ကိုစောင့်မလားလို့ညီတော်ပါပါဧးစားတော့လေခုတ်ခတ်တာစားကြတော့အမေတို့မလောက်အောင်လို့အောက်ထပ်မှာထမင်းစားကြတော့အခုမမျက်တာကိုလူးကြုံပေးလိုက်ဖို့ စာရင်းမဲ့စိတ်ကူးမီတော့အိမ်မောပြတ်တက်လာခဲ့တယ်။အိမ်မောမှာအကိုကျော်လာစင်ခါကမိတ်ကံကိုစတင်မေးဖို့ယူလာတက်တဲ့ဗလာစာအုပ်တင်နဲ့ခဲတံလေးရှိတယ်။မိတ်ကံစတင်ရတော့ကြာပြီ။တခါတည်းရင်အိမ်မောရှိတဲ့အကိုစာအုပ်တွေကိုမိတ်ကံယူဖတ်တာကလွဲလို့စာအောင်မရှိဖြစ်ခဲ့။ဒါပေမဲ့ရွာမှာမိတ်ကံလိုရွယ်တူရဲတဲ့မိန်းကလေးတွေမှာတော့မိတ်ကံစာဖတ်တတ်တာကပဲတကုန်ဖြစ်ရတယ်။အခန်းတကားကိုပြေးလိုက်ပြီးဝင်လင်းအောင်မှရင်းနဲ့မိတ်ကံစာရေးတဲ့ ဘေကအစာရအောင်မသိဘာတွေရှိအောင်လည်းမသိသူ့ရင်ထဲရှိသမျှဖွင့်ဟရန်ကစီကားပတ်ကုန်းရေးကြည့်ပေမဲ့အားလုံးကမြို့အောင်ရေးနိုင်မှာတော့မလွယ်မိတ်ကံလက်ကလေးတွေကမှာတက်ဆက်တုံလျင်ရှိတယ်။အကူမမြတ်တာစပီးလိုက်တာရပါတယ်။အကူနေကောင်းထိုင်တာရှိကြည့်ဖို့မိတ်ကံနေစင်းတဲ့မြောက်ဖုရားမှဆူတောင်းနေပါတယ်။မိတ္တာနဲ့ပို့နေပါတယ်။အဖေတို့မိတို့လည်းအဲကျမ်းမှချမ်းသာကြပါရ။တိုင်းရင်ပြေးသေးအတွက်မိတ်ကံပဆိုင်တဲ့လက်ကောင်နံရန်ကိုတောင်းနဲ့လုလိုက်ပါတယ်။ အကူတို့လိုရသုံးချပါအကူလက်ထဲရောက်ရင်တော့ရောက်တဲ့ကြောင်းစားရပါအောင်ကျမ်းပါပါစီကျမ်းပါပါဤကံကလေးမအိကံကသူစာကိုသူဖရင်ဝမ်းတာနေတယ်ရေးထားတဲ့စားနှောင်းသုံးချကိုအချိန်ကြီးပြတ်ဖက်တယ်တိတ်ကြပြီးဆိုတော့ခေါအောင်အကူအခောက်လိုက်ထိုးထားလိုက်တယ်မအိကံတို့ရာမှာစားရည်လို့မရှိတော့အဖိတန်ရောက်လာတဲ့ရုံးစားရအဟောင်းတလုံးမနဲ့ကြမှာရှာထဲတော့မဲလို့စိတ်ကူးထားတဲ့ခေါမော်ခေါင်တရင်အကူကိုဆက်ရောက်ရပြန်နေအကူပါရီများလုံနေတာပါလေ တိုင်းပြည်ပြည်ကိုမဲအိမ်ကပေသိမ့်ပဲောက်နားလေလွန်းလာရတော့မဟုအကြရနာလွန်းလို့ရိတိတိသိတာတော့ရှိတယ်တိုင်းပြည်ကျုံမွားရောက်နေရတဲ့ဆိုတဲ့ချက်ဖြစ်တယ်။အဲဒီကျုံမွားကလွံ့မြောက်ရေးအတွက်အကူရူလူငယ်တွေလုံမဲနေကြတာကောလေသဘောပေါက်ပါရဲ့ရရဆင်းရဲနေရကိုသိနေရောလေတိုင်းပြည်ပါဆင်းရဲနေရကိုသိပါတယ်မဲအိမ်ကတို့ရရဒီမှာစပားဆိုင်တဲ့လဲမရှိပဲပေခင်းနှက်ခင်းနေတာရှိတယ်။စိုက်တာဆိုင်ရပေမဲ့ပေစီနှန်းဆွေးတွေကမကောင်းလားဒိနေနေတနည်းဆဆန် ချင် also, hmm းရဲ့ပင်အောင်လောက်က္ခဏာသာတော့နေချာရသူတွေကမိတ်ကံမျက်စီရှိမှရှိနေကြတယ်။ဒီဘက်နှစ်တွေမှာအမေပိုင်းယောက်ကမိတ်ကံကိုသူချီသူလက်စီမကုကလေးပေးလာတဲ့အတွက်ရွာမှာအတိတ်ဒုက္ခရောက်နေကြသူတွေကိုတွေ့တိုင်းမိတ်ကံကထောက်ပံ့ကူညီနေခဲ့တယ်။ကုပုံးတွေတယောက်ထဲကျုံနေရတဲ့လူတွေကိုတင်းငါထန်ငါကလှုပ်စေတယ်။ဖို့တုံးနဲ့တင်းငါကိုဆိုင်အိတ်ကိုတွဲလို့စေကကုပုံးတွေကိုတော့အိမ်မှာပဲအောစီစီခဲ့တယ်။ဖို့ကူကလည်းတောလို့ကူနိုင်ခဲ့ပြီး ပေးစို့ပေးတဲ့လူတွေကိုတော့ကြည်ဦးနဲ့လှည့်ရတယ်။ရွာထဲမှာအစင်းရင်းဆုံးဆွေတွေကိုခေါ်ကားအလို့စီခိုင်းနေ။ရကန်းစင်၅စင်စင်ပြီးရကန်းရုံထောင်းကရွာကကာလာသမီးတွေကိုအကြီးချာညုံကိုဦးစီစေတယ်။မဲအေကန်ရဲ့ရကန်းရုံထွက်ပိတ်ညက်ပိတ်ချန်းတွေကိုငင်းချံစစ်ကိုသွင်းနိုင်ဖို့မဲအေကန်ကိုယ်တိုင်ငင်းချံကိုသားဖို့လဲရှိတယ်။အခုတော့ရကန်းရုံကအဆပဲရှိသေးတဲ့မို့အတဲတွေကပြင်ကြတယ်။မြခွေရင်လို့မြ мян ဆဆဆမရနိုင်ပေမဲ့သမင်းစားရဖို့တော့အစင်ဒီကြတယ်။ မြင်ရှိပြီးတော့တစ်စီတစ်ဆက်မရှိကြတဲ့တောင်သူတွေကောမျိုးပဲတရင်တခွဲဆုတ်သလိုဝင်းငါပင်ကန်ချင်းနဲ့ဖြူတယ်မေအေကန်ဒီလိုလုံနေရတဲ့ကိုအဖေရောမိကပါအပြစ်မဆိုတဲ့အပြင်နှစ်ထောင်းအာရပင်ရှိကြလေးပါဗယ်ငါမအီးတာကအောင်းကိုရပါပဲတမိကလက်ယုံဖြစ်နေပါဗကောဟဲ့ပန်းယုံရဲ့အပိနှုတ်ကတော့မြည်တန်းလာခဲ့တယ်မေအေကန်ကတော့အခုကောအပြစ်မမြင်အခုမြတ်တာကမေအေကန်တို့အိမ်ထွက်ထက်ပြည်လက်ယုံဖြစ်နေတာကိုပဲမေအေကန်ရှင်းနေတယ် တားမြီရတော့အခုလိုလူတွေရှိနေပေါ်လွက်တာကိုမိတ်ကံသဘောပေါက်တယ်။အခုလိုကံကိုမိတ်ကံတဆန်းသမြ၊ကုညီနိုင်မို့သာစိတ်သေးရှိပါတယ်။မိတ်ကံမိတ်ကံကျေဥရှောင်းလာမှမိတ်ကံအတွေ့ရတော့တယ်။တောင်အောင်ကပဲမိတ်ကံကိုမိတ္တာစာကမ်းလိုက်တယ်လို့ပြောတာတော့ကျေဥစိတ်ဆင်းရဲနေ냐မိတ်ကံသိပါတယ်။အကျိုးအကြောင်းမန္တမြောက်ကိုချက်ချင်းမပြောသေးပဲအောင်းထားလိုက်တယ်။ကျေဥကမိတ်ကံကိုအ깨ခတ်နေသလိုမိတ်ကံကလည်းကျေဥရဲ့ခြေကိုကြည့်ကရေချီနေမိတယ်။ ကြတော့လေကျေဥကိုတနာလာတယ်။မဲအိမ်ကတခုတော့စဉ်းစားတယ်။တာအောင်ကတစဉ်ရောက်လာတဲ့စာကမယုံမသားမဟုတ်ပဲအကွန်မဝမြေတာလူကြောင်ပားလိုက်တဲ့စာသာဖြစ်ချောင်းဖွွန်မျောတိတိုင်အကုတ်ဖြစ်သူကအလူခန်းတဲ့ကိစ္စမဲအိမ်ကလက်ောက်တွေလှူတဲ့ကိစ္စကိုတော့ဖွန်မပြောပဲထားဖို့ဖြစ်တယ်။ဘာပဲဖြစ်ဖြစ်စာပါအတွင်ရည်တွေပါဖွွန်မျောလိုက်ရင်တော့ဒီစကားဒီတည်ငကရွာရဲ့ရက်ထဲရောက်သွားနိုင်နေကျေဥကိုလူရင်းသားချစ်ခင်နေရပေမဲ့ကိစ္စတိုင်းသိရမလို့လို့မဲအိမ်တွတ်တယ်။ဒီကိစ္စကိုလေ ပပပပလို့တာပြောရမင်းကျေးဦးရညီဆစ်စင်းရဲ့နေတာငါတီးတာပဲတောင်ကမဲအကံကိုမယုံမသားပေးလိုက်သိစမှုပေါင်အေးအကိုကမြင်းကျန်ကလူကြောင်ပါလိုက်သိစပါအိအဖေတို့မိတို့မသိအောင်ပေးလိုက်တာရပါဒီစကားကိုကြားတော့မှကျေးဦးရမျက်လုံးကလေးတွေလက်လာတော့တယ်ပြုံးနိုင်ရှင်နိုင်လာတယ်မဲအကံလက်ကလေးတွေကိုဆောက်ไကန်ကဝမ်းသာကြောင်းအမူအရာပြတယ်ဝမ်းသာပါတော့ငါကတောင်မလင်းတပတ်နဲ့ရိစစအပိခိုင်းနဲ့မှတ်နေတာဒီလိုသားဆိုရင်တော့ ငါတို့သားမိအီးနေကြတော့ရှိမှာမဟုတ်ဘူးနောက်တစ်ခွကအီးဘာလဲကျေးဥရဲ့မဲ့ကံကငါနှမျောတဲ့အီးရည်စားသမနာမရှိစီရင်သေးဘူးတောင်းနဲ့ဆိုပေါ်တာမဖြစ်စီရင်သေးတဲ့တောင်းအမေကသူ့သားတွေကိုရွာကကွနော်ကိုင်းနီနဲ့ជីပိစားချင်နေတာမဟုတ်လားကျေးဥရဲ့တောင်းကိုငါမကြိုက်ပါဘူးစကားပေါ်မှာကြိုက်မိတယ်ပဲထားပါအောင်တော့ငါလေကွနော်ကန်ရတော့မှာပဲဟဲ့သူ့အမေကသဘောမတူပဲရှိပါအောင်မလားမဲ့ကံစကားကြောင့်ကျေးဥရှင်ဒီဒင်းကနေလှုပ်သွားကလေး ကျေဥကလည်းမိမိရော့ရော့ပြောလိုက်တဲ့စကားကိုမေအေကံထောက်လိုက်တော့မှတတိထားမိလိုက်တယ်။ငါလဲကွန်းတော်ကရရတော့မှဘဲလေလာမေအေကံရဲ့အမိပြောထားတဲ့စကားကိုချက်ကနေတတိရှာမိရကကျေဥမျက်နှာကလေးဥချသွားခဲ့တယ်။မေအေကံကိုကျေဥဘလို့ပြောပါမလဲတော့ကျေဥမြေရီဝိုင်းတော်လာမြင်လိုက်တော့မေအေကံစိတ်ထဲမကောင်းဖြစ်သွားတယ်။ကျေဥကလည်းချလူလူမြေရီကိုထိမ့်လိုက်နေပါတယ်။ကျေဥရဲ့ညီစိတ်ပေါ်အောင်လို့ငါတမင်ဆတာပါအီးစိတ်မကောင်းမဖြစ်ပါနဲ့။ တခုတော့ငါ့ကိုကူညီအောင်ဟ။ဗမာမပါလိတော့။မဲအိမ်ကတောင်းအောင်တွေတော့တွေ့ရမှကိုဖြစ်မှာ။ဘလို့တွေ့ရမလဲတော့ငါလည်းမသိဘူး။ကိုစင်းစားပေးပါအောင်။ဗကိစက်များတွေ့နေမှလဲမဲအိမ်ကရင်အခုမမြတ်တာကိုစားပြန်မို့ဆိုရင်ငါဘဲတောင်းအောင်ကိုပေးလိုက်ရင်ဖြစ်တာပဲ။အဲ့ဒါလို့တော့မဲအိမ်ကတိတာပေါ့။မဖြစ်ဘူး။ကိုယ်တိုင်းတွေ့ပြီးမေ့ချင်တာလေးတွေရှိသေးတာကိုအခုအတွက်အရေးကြီးတယ်။အိုးဟုတ်လား။နေပါအောင်ငါစင်းစားပါအောင်မင်း။ကျူက တောင်နဲ့မိကအညာသားတွေ့ရမယ့်နေရာကိုစဉ်စားတယ်။ဟိုတက္ကသိုလ်ကျေးဥရိုအိမ်မှာပဲဖက်ခနဲ့တွေ့လိုက်လို့ဖြစ်သားပဲ။ခဏတစ်ဖြုတ်တွေ့တာပဲ။ဒီလိုဆိုတော့လေတခါကတည်းကတွေ့ရမယ်လို့ဖြစ်လာတော့ရိုးတတဆူပီတိတယောက်ယောက်မြင်နိုင်နေ။ကျေးဥရိုဝိုင်းတိုက်တေကကဲရီအဖီတွေပလုံးစီထိုးနေအောင်မှု့လား။ပြီးတော့လမ်းမရင်းကိုထဖို့ကအင်ဂျိုအီချာလန်ကလေးတွေကိုပဲတုံးချရတာ။တုံးချရတော့အတော်လာများလာတယ်။ဒါပြည့်ဗမာတွေ့ရင်ဖြစ်မလဲ။ရွာနောက်ဖက်စိုက်ခွေးနေဘက်ကော စကင်းတော်ပြညံမင်းတော်ကခြေဦးတို့ငရုတ်ခင်းခရံခင်းငှက်စီကလေးတွေရှိတယ်။အခင်းဆောင်တဲပြက်ကလေးတလုံးရှိတယ်။ဘိုး내ကြီးကြီးခါမော့တက်နေရကြောင်းအမူးတချမ်းပြုန်နေတဲ့တဲပြက်ဖြစ်တယ်။တောင်းကိုစောကြီးကလေးကတဲပြက်တွေရှောင်းတော့သောက်ဆောင်ခိုင်းရမယ်။ခြေဦးနဲ့မိန်ကံကခမင်းစားပြီးချိန်လောက်လဲသွားကြအောင်ပဲ။ခြေဦးကသူတို့ရတယ်လို့ပြောပြတော့မိန်ကံစဉ်းစားတယ်။တောင်းလက်ထဲရွှေထုတ်ထည့်ပေးလိုက်တော့လူမြင်ပြိုးကလည်းအေးကြည့်တယ်။ရော်အင်းလို့ပေးလိုက်လို့ကလည်းဖြစ်တာမဟုတ်။အကျိုးသိအကြောင်းသိတော့ ချီအောင်မယ်မဟုတ်လားကျုပ်ရဲ့အဲ့ဒီတဲကတော့ဟုတ်ပါပြီတော်တော်တွေ့သွားမှပို့ပြီးတော့ကြောင်မောင်ကြောင်မောင်ဖြစ်မှာစိုးရတဲ့ရွာရဲ့ရက်တွေအမတ်ပဒင်တွေ့တာကမှပြောလို့မဝမေဟုတ်တယ်ဒီမဲအိမ်ကသာအောင်နဲ့လေစကားမြင့်ချင်သေးတယ်စားလေးပြီးချင်သေးတဲ့ဆိုနာကိုငါတို့အင်းစုကြတော့မဲအိမ်ကရောက်လာတာနဲ့ကြီးကန်အုပ်တွေဟင်းသာရောက်တယ်လို့ထင်းကနေကွင်းကနေမြင်းသာသာပေါ်ရွာကမဲအိမ်ကကိုချစ်ကြတော့အမြင်ချင်ကြတာရဲ့မဲအိမ်ကကျေးဥ်စကားကိုသဘောချနေတယ် ကျေးဦးပြောတဲ့စကားကအမှန်မဲမဲအကံကတရအောင်ကချစ်ခင်ကြတယ်စကောင်းလူလုံးကရှိသူဖြစ်လိစကြင်ညိုကြတယ်ပါတယ်ဆက်ဆက်ရွာဟာလှလုံးသူကလေးဆိုတော့ဇောင်းကျောင်းတို့ရွာမှာမဲအကံပုံရှုပ်ွဲရှုပ်သွားကြင်လာကြင်လို့မဖြစ်ဒါဆိုရင်တော့သူတို့မှရွေးချယ်စရာညမီတော်ခွင့်စက်ကိုသွားကြရုံသာရှိတော့တယ်ကျေးဦးရဲ့ညီအောင်လာခင်ကလေးလေးမဲအကံတွေးနေမိတာငါဆက်ရှိနေပြည့်တဲ့နေမှာပဲအင်ကလူကြီးမီးပါမသိအောင်အလုံးတစ်ခုလော်ရတော့မှာပါလားလူနေတခุกကအင်ကမသိအောင်အခုစီစာပေးရမှာ တကုတ e e. ်ကတကုတ်ကပါလိရေဒူကာလာသားတယောက်နဲ့အင်ကမသိအောင်အင်းလီရောဂါမသိအောင်နှစ်ကိုယ်ချားတွေ့ရပါမလားဟောသားဣကျေးဥအောက်ထက်ကိုရှင်တော့မဟိတ်ကံမှာဆင်းလိုက်သွားပြီးအဖေ့စပွဲအန်စွဲလေးကစိုင်းညူကြီးတလုံးရှင်လာခဲ့တယ်ထမင်းစိကုန်းသိလုံးလုံးနိုင်လာခဲ့တယ်အိမ်မေါ်ပြန်တက်လာကရေးပြီးသားစာကိုစားရကြည့်တဲ့ထက်စိုင်းကိုထမင်းလုံးနဲ့စီးနေအောင်ကတ်လိုက်တယ်၎င်းလေးကွင်းကိုလက်ကန်မွာအဖြူကလေးနဲ့ထုံရင်ကလက်ကန်မွာတောင်စုံမှာပိုးချီနဲ့ထိုးထားတဲ့ မေဂန်ဆိုတဲ့ဆ alon ကလေးစီညစီရောက်မိတယ်။ဒီလက်ကင်ဘွားပေါကမေဂန်မီကိုအခုတွေ့မှသိကြတယ်။လက်ကောက်ထုံးနဲ့အစားကိုပေးအရှုပ်ကလေးနဲ့ထဲပြီးအရှုံကျုံကိုတင်းတင်းရစ်လိုက်တယ်။ဓာဆူစားလဲအရင်ပြေပြီးရှင်လက်ကောက်တွေလည်းအရင်ပြေပြီးကျေဥအေခနာပြန်မှတားကိုချိတ်ခိုင်းလိုက်မယ်။နောက်တနည်းတမနက်ခင်းလုံးမေဂန်ရှင်နစ်ခုန်နေခဲ့ပါတယ်။သူ့လိုရမယ်လို့တွေကစင်ကျဲရက်လာလို့လေတွေ့ရပါတယ်။အခုမမျက်တာကိုဆွတ်တယ်ဖို့ဒီနီးမှတမတခြားနီးမရှိလို့တော့ ရင်ဖော်ဖော်နေမဲရွေးချယ်လာရတာဖြစ်တယ်။တပြင်းကလေးတွေကအခါခါချမိတော့တယ်။အမေအမေမဲအကံအနောက်တော်ကအွက်တည်းမြေပဲဥရလာလို့ကျေးဦးနဲ့သွားကြည့်ကြအောင်မေ။အေးအေးနေတဲ့မမြဲကြစေနဲ့။အပြန်ကျအချင်းမွားနှွားစငုတ်ကလေးတွေတဝှေ့ချလာခုခဲ့ကြဆန်း၏။နှွားစငုတ်ကလေးတွေကိုမဲအကံနဲ့ခြိုက်တယ်။ဟင်းသည်ဟည့်ရဲ့ခင်းနေနှွေပေါင်းတို့အသိညုံတုံးတဲ့ကနှွားရီကောင်ဝင်စားကြတယ်။အဲ့လိုနှွားဆရာကတက်လာတဲ့အငုံညုံကလေးတွေကို ရာကတိုးစားတနဲ့ချေရပစိုးတဆွဲလေခုတကြရည်ကျေဦးနဲ့မဲ့အင်ကရာနောက်ဖက်ကွနေစီထွက်လာခဲ့ကြရည်ညံမင်းတော်ကရွာဆိုင်ခင်းနေနဲ့တော်တော်လှနဲ့အခင်းဆောင်တက်ကလေးငုတ်တော့ကိုအဝဲကမြင်လိုက်ရတော့မဲ့အင်ကရင်ုံရပြံပါရည်ကျေဦးညီကခဲအမင်းနားနေခဲ့ငါကလူချင်းကြည့်ပြီးဝှင်မယ်တအားကိုတိချပြောခဲ့ရလားရလောက်ပြီထင်နေအစောကြီးသွားဆောင်ပေးပြောတာပဲဤမဲ့အင်ကလည်းကျေဦးတို့တွင်နေတဲ့ဖျက်ရှောင်းနေကြတာကို အခင်နဲ့ရောင်းနေကြတဲ့သူတွေကအော်ဟိနှုတ်ဆက်ကြတယ်။မိတ်ကံရဲ့ကြဲဥကလည်းမှုတ်ထုတ်နှုတ်ဆက်ကြရင်ဟိုဘက်လိုလိုဒီဘက်လိုလိုဝင်နေကြရသေးတယ်။ညမင်းတော်ခွင်းဆက်ကိုရောက်ပြီးမိတ်ကံရှိနေတဲ့လက်လက်ခွန်ရပြန်လာပြီးရေမုန်နဲ့ထစ်လာတဲ့ရွှေလုံးနဲ့စိုင်းကိုလက်နဲ့ဖိဆန့်ရင်တကွင်းလုံးကိုအခက်ခရရသေးတယ်။မိတ်ကံသွားတော့လူသူရှင်းချင်တွင်ငါချင်းစုံလိုက်မယ်။တချင်းမစုံမချင်းအသာအောင်နေချင်းနော်။ကြဲဥကဒီလိုဆိုတော့အဟုတ်သားပါလား။မိတ်ကံကတဲပြက်ကိုအခက်ခတ်တယ်။ တဲကငိမ so really ့်ကြသားကောင်းလာပါလေလူရိပ်လူချင်းရှိပုံမရမွေပါကင်မယောကင်းရလားနှစ်ယောက်သားချင်းမောင်နွားစုံကလေးတွေခူးကြရကတဲနောက်ဖေးဘက်ကိုမိတ်ကံတူကန်လိုက်တယ်။ကြေးဥကောင်မမြင်ရတော့မိတ်ကံအတန့်ပြုတ်လိုက်တယ်။တောင်းဘာတမ်းမှမရှိပြန်ထူးတယ်လည်းမကြမိတ်ကံတစ်ချက်ထိတ်သွွားခဲ့တယ်။ကွင်းမက်ခွဲဝဝေးစီကဇက်တို့ငိုချင်းချဆုန်နေတန်ကိုကြားနေရတာကလွဲရင်တခြားဘာတမ်းမှမရှိပြူချနေတဲ့တဖန်သောသောအမောအအကိုမိတ်ကံငုံဝင်လိုက်တယ်။ ငေးဆိုင်ငယ်တလုံးကိုမဲ့အိတ်ကခလုတ်တိုက်မိစေမှာတော့လက်ကြီးတစ်ဖက်ကသူကားကိုလှမ်းပွီယူခြင်းခံလိုက်ရပါတယ်။အိုးဒီကနာအတွင်မှမဲ့အိတ်ကခန်းစားမှုကနှွေးဤတဲ့အထိအတွေ့အာယုံတိလက်ခြင်းဖြစ်ပါတယ်။သူမတကောလုံးလေလူတွေမြောက်တက်သွားရကလေယာနယ်ထဲမှာအသေးသေးပြုတ်ကျသွားသလိုခန်းစားနေရပြီးရင်းနေကလည်းတလက်လက်ခုန်လာနေတာဖြစ်တယ်။မိင်္ဂလိပီစားတစ်ပါးဝါရှင်ကွန်လက်တစ်ဖက်ဆက်လိုက်ရင်း ကာတာလိုက်မိတာကိုလေမြတ်တကဲအတွင်မှသိလိုက်ပါရီမိန်ကန်သတိမထားမိတဲ့အရာကတဲပြတ်တကောင်းဝမှာရှိနေတဲ့တကဲကျော်မြတ်တဝဲမျိုးဝလုံးမျိုးဖြစ်တယ်။မြေဆိုင်ငယ်မဟုတ်။အရင်ကဒီတဲကလေးကိုတည်တည်တတ်တ်စောက်ထားခဲ့မှပေါ်ပါရီ။အခင်းဆောင်တဲရီလိုအမုံမိုအကလေးပဲချထားတာမျိုးမဟုတ်။ကဲနာထောက်ဗရင်းနေပါအပေါင်းစောက်ထားတဲ့လူနေတဲကြီးတဲဖြစ်ကံတွေ့ပါရီ။မိန်ကန်ဟန်ချက်အပြက်မှာတောင်က လက်တဖက်နဲ့ထိမ့်လိုက်တာကြောင့်ကျိစွတင်လိုက်မိပေမဲ့လဲမကန့်ချင်းစိတ်ကလေးကလည်းဖြင်းနဲ့ပါလာခဲ့သေးတယ်။ဒါပေမဲ့မိန်ကန်ကစိတ်ကိုချက်ချင်းလိုလိုထိမ့်လိုက်နိုင်มารီ။ตา ਉ တာလက်မဖက်လိုက်ရင်ရှေ့ကိုဟတ်ထုတ်လေးဖို့သာရှိတော့တယ်။မိန်ကန်ရှေခေါနာကမပြောက်ချင်းသည်။ရှင်နေမှာမော်တော်စွတုကံောင်ဝင်ချင်းဖြစ်နေသေးတယ်။မိန်ကန်ကတက္ကတော်ရင်ကိုမမြင်လိုက်ဘူးထင်တယ်။လင်းမှာစွလိုပါမိန်ကန်ရဲ့အားနာပါသေးဗျာ။ တောင်ကလည်းအကြေကြေမောမဖြစ်သွားတဲ့သူစိတ်ကိုပုံမှန်ရအောင်ပြန်စူးစည်နေရတော့ပတ်ထားတဲ့လက်တွေကိုချက်ချင်းဖြှဲ့လျှောက်ပေးလိုက်ပါတယ်တောင်းမှန်နေတဲ့အတန်းကလည်းပကတိရိုးသားမှုဆိုတာမိန်ကန်သိပါတယ်တောင်က"သမားသာကြားနိုင်တဲ့အတန်းနဲ့ပြောနေတာဖြစ်တယ်။မိန်ကန်អော်လိုက်တဲ့"โอ"ဆိုတဲ့အတန်းကကို ქვენ နှဲကိုရောက်သွားလေသလားဘယ်သူတွေများကြားသွားပါလဲ"မိန်ကန်က"သူရဲ့နှလုံးခုန်သံကို ပြဉ္ဉ္ဉ္အောင်ကြိုးစားနေရခြင်းနဲ့တူအထိတ်တလန့်ဖြစ်နေကြတယ်။ရွာပြင်ကွင်းကျဲတွေကတဲအိုးတဲပြည့်ကြီးတလုံးနဲ့မှဆွေးမတော်မျိုးမဆဲရွှေလူတဲ့စင်းယောက်ကြက်လေးတစ်ယောက်နဲ့ဒီလူလာတွေ့မိခြင်းကပဲအမားဖြစ်တာကိုတော့မဲ့င္ကန်ကသတိထားမိလိုက်တယ်။တဲအပြင်းဘဆီကကျိုးရဲ့တချင်းကြီးတန်ခတ်ထွဋ်တွေကလေးကြားနေရစဲလူရိပ်လူရောက်ရှိတဲ့ဆိုတဲ့ဘောနဲ့ကျိုးဥတချင်းကြီးနီးတာမှောက်လား။တောင်းနဲ့မဲ့င္ကန်က ပေါ်ဝတကန်းဆောင်အဝေးမှာညင်နီကြပါမယ်လေတယောက်ကိုတယောက်မလုံးမလဲကြည်နေကြလို့ရှိပါရဲ့ပေးရနေကြသူတွေစီကဝူထိုသံအုံးအိမာကြသံတချင်းဆိုသံတားအာရီသံတွေကြားရလေမိန်ကံမျက်နာကလေးမှသွေးမရှိလေကိုကိုကိုလဲဘာကိစ္စဒီလောက်တောင်အတင်ရှင်းမိပါလဲလို့အပြစ်တင်မိသေးတယ်။တချင်းဆိုသံတတန်းဆိုရင်ဒီတင်းနဲ့မဝိလာရော်သလားအတန်ကြားနေရတာကဘယ်ဝိလာပေါ်မပေါ်ပါ တောင်ကပြောစရာစကားမရှိသလိုတွွေတွွေကြည့်ရနေပါတယ်။မိန်ကကတွဲ့လို့ပါတယ်ဆိုလိုတာလာခွင့်ရပြီမယ်လေ။တောင်ကိုရိုက်ကဇွေဇဝါအခုလင်းမိန်ကံစကားကြောက်ကိုစောက်နေရတာဖြစ်တယ်။တွေ့ခြင်းလာသူကနှုတ်ဆက်နေတာမဟုတ်လာ။မိန်ကံကနှလုံးကလေးငိမ့်ပြီးဆိုတော့မှခ ારે ထိုးထက်လာတဲ့အိမ်ုံထုတ်ကိုနှုတ်ယူလိုက်တယ်။တောင်ကိုလှမ်းပေးတယ်။တောင်ကအစ်ကိုတလဲမိန်ကံကိုတလဲကြည့်ရင် น้ำម្លယ်ဖြစ်နေပုံရတယ်။မိန်ကန်ကမျက်နာကလေးတိလိုက်ပြီးတူတူကလေးပြောလိုက်တယ်။အခုနေ့ဗမာတွေ့တာလေ။တောင်အောင်ကအခုမှအเจ้าကြီးကိုသဘောပေါက်သွားဟန်နဲ့စိတ်ကလေးနှူးသားပုံရတယ်။သူကလည်းလေသံနဲ့ပြောတယ်။ဒီတဲရဲမှာသိကြကြနေလို့မကောင်းနိုင်မဲသူလည်းတိပုံရပါတယ်။မြင်းကျံပင်ยาวရင်ရောက်ခဲ့တာဆရာကြီးဦးမခင်ဝင်မေးတော့ရှိတဲ့ဆိုတာနဲ့ကျုပ်ရောက်သွားတာပါ။ရငုံမာလူလူမြင်းကျံမာလူလူဆိုတော့ ကျုံလေကန်းစုတ်ကညာသွားမိရတာပဲတကင်မြတ်တာရှိတယ်ဆိုတော့ဝမ်းသာရှာပုံများဆန်နှောင်ရိပ်ပြီးလိုက်တာဆောက်ဝင်ခဲ့တယ်။ဆရာလေးကိုတောက်တိန်အတွက်တစ်စောင်းနဲ့မဲ့င္ကအတွက်တစ်စောင်းမှားကြင်တာရှိရင်လူုံုံပွားစရာရှိရှိကျုပ်ကပဲပိုင်းလိုက်ဖို့လဲမှားလိုက်တယ်။မြင်းကြံကဘယ်တော့သွားမလဲမဲ့င္ကပိုင်းရမယ့်ကိစ္စကအရေးကြီးရင်တော့ကျုပ်ကသွားရုံပေါ့တကင်မြတ်တာကကနေ့ရှိပြီမဲ့နောက်တနေ့ရှိချင်မှရှိတာဆိုတော့မြင်းမြင်းတော့သွားမလာလို့ တောင်ကမိန်ကံကိုမကြည့်ပဲမိန်ကံခလုတ်တိုက်လိုက်တဲ့တကားကဝါမမျိုးတမျိုးကိုချိန်ရင်းပြောနေရဖြစ်တယ်။မိန်ကံကတော့တောင်အောင်ကိုကြည့်နေခဲ့တယ်။အသားမညူမယောမျိုးလုံးမြက်ပင်ကောင်းကောင်းနဲ့လူပုံရိုးရိုးဖြစ်တယ်။အကုမြတ်သားကရုံချီလို့သာနှမပြိုစီနှုတ်လိုက်တာပဲထင်ပါရင်အဲ့ဒါလေးအကုလက်ထဲရအောင်ဆောင့်ချင်းပေးဖို့ပါပဲ။ဒါထက်အကုဘာတွေလုံနေတာလဲဆိုတာတောင်အောင်သိလား။သူကတော့တိုင်းရည်ပြေးလောက်ခေါင်းထဲရှိတာပါပဲ။ ပါလို့နိဒလဲတော့ပြောခုခက်သားပဲ။ဒါလဲဟုတ်ပြီဒါအခုမင်းရေးပါယမိသားစုကတော့မတိနိုင်တဲ့ကိစ္စသစင်းတယောက်ကသိဖို့ဆိုတာခက်ရော့မင်း။တာအောင်ကအိမ်ရုံကလေးကိုကြည့်ရင်ဘာတွေလဲလို့မေးကြည့်မုံရပြိမဲ့နှုတ်ကတော့ဖွင့်မီမိ။မဲ့ငံကာပဲစနှုတ်လိုက်တယ်။တော်တော့ပြီဒီတစ်ပိုးနေလူလည်းမကောင်းနိုင်တော့ပြီ။ဒါပေမဲ့မဲ့ငံကာတခုတော့စဉ်းစားရည်အဲဒဲမှာရွှေရိပါတယ်။ယူသွားသူကလည်း စည်ကြီးကိန်းမှုလူတွေလို့စဉ်းစားမိတယ်။တစိမ့်တော့အိပ်ရုံကလေးကိုဖြွင့်ကြည့်လိုက်ပါအောင်ကျုပ်ပေးလိုက်တဲ့ပြစီကလေးတွေတိစီကျင်းလို့ပါ။တောင်ကအိပ်ရုံကိုဖွင့်နေ။အဲဒဲကလက်ကင်မွန်နဲ့ထုတ်ထားတဲ့အထုပ်ထုပ်ထော်ထွက်လာတယ်။အထုပ်ကိုအသာဖြလိုက်တော့လက်ကောက်နေရတဲ့စာတစောင်။ဒီတော့မှမအိမ်ကောင်ကိုမော့ကြည့်တယ်။အံအိုးသားပုံလေးရရတယ်။တို့ကမှအစီရုံကိုလှုပ်ဖို့ထင်းမရင်ကျုံလေးပေးရောက်ရတဲ့ငွေကလေးတွေကဖဲ့လူခဲသေးသေး။ မများပါဘူးတတော်ကလေးလှကြတယ်လှကြတယ်အကုလုံးနေသည်မသားအောင်သိပုံတော့ပေါ်တယ်မဲ့ငကန်စိတ်ကြလက်ကြရှိရပင်သာအောင်နာမအကုအလုံးတွေကိုသိနေတယ်မဟုတ်လားမဲ့ငကန်ကတော့အကုကလှပါဆိုလို့သာလှလိုက်တာဖြစ်တယ်အကုကိုလျော်လာခဲ့ဖို့မှန်လိုက်ကောင်းမလားဖြစ်နိုင်မယ်မထင်လာလို့ရရင်လာပါပေါအဖေတို့မေတို့ကိုအကုလည်းတွေ့ချင်ရှာပါပေါအခုမသားလို့သာမလာနေမှာပါလိ အကိုကျန်းကျန်းမမရှိရဲ့မဟုတ်လားကျဲမပါယဒီသာသွားပြိလို့တွေ့ရင်ရွာမများလှည့်ခဲ့ပါအောင်လို့ကံကလေးကမှာလိုက်တယ်ပြောပါတွေ့လဲတွေ့ချင်ပါယညော်လဲညော်မိပါယတွေ့ရင်တော့ပြောလိုက်ပါမင်းကျုပ်ထင်သူလဲနင်းကြံမှာကြာရှိကြာမဲတော့နေမင်းပုံတော့မပေါဘူးအင်္ဂလိပ်ပလိစ်တွေကတခိနေကိုအကဲကဲစောင့်ကြည့်နေကြတာတဲ့ဆရာကြီးဥပခင်တော့ရှိမှာပါမဲအကံက တိမ်မြက်ကြူလိုကျဲတဲ့ကြားကဘေဘီကိုအ깨ခැင်ချောင်းကြည့်တယ်။နုသူလေးပါရှင့်လို့တော့မတွေ့။တခြင်းနံနဲ့အော်သင်ဟင်တဲ့လို့ငေးနေပြပါလိ။ချမောင်ကင်းဆက်ကကျဲ့ဥတခြင်းနဲ့ပေါ်လာပြန်တယ်။ကျဲ့ဥဆွလိုက်တဲ့တခြင်းနံကလူရတဲ့ပူကျဲနေပါရောလား။မိတ်ကံတော်မချွေးကလေးစွသွားခဲ့တယ်။အပြင်းကိုမထွက်နဲ့ဦးလို့ပြောနေမှမိတ်ကံတည်နေတော့ကိုယ်ကလေးကတော့ကြောက်ထားမိတယ်။တယောက်ယောက်တွေ့လို့ကတော့မိနှောင်နိုင်နေ။ ပါရဲဟဲ့ဘလူရဲဟဲ့ဆိုတဲ့စကားတွေပြန်ကားသွားရင်ဇာရိတ္တကိုတော့မတိခိုင်နိုင်နဲ့ຫມုံလားရွာရဲကမအိမ်ကံကိုခက်ရွှုတ်တွေကပါအီးလို့အထင်ခန့်လိုက်ရရင်တော့ကိုးနောက်ကင်ဖြစ်ဖို့យီမန်းထားသမျှတဲတဲ့ရေသွို့ဖြစ်ရတော့မင်းတောင်ကတော့အထုတ်ကိုပြန်ထုတ်ပြီးနိမ့်ပြီးသူကတော့တိတ်မည်းမည်းစားစားစဉ်းစားနေပုံမျိုးမရှိသူကများမအိမ်ကံမရောက်ခင်ကလေးကစောင့်နေကြရတယ်အခုလေတဲတဲ့အောင်းနေရတာကြာပြီပြည်ရှင်ရှောင်းမင်းဒါပေမဲ့ ပြန်လူကမဖြစ်သေးမထွက်လိုက်နဲ့နော်ကျေဥသချင်းစုံနေတာကလူရှိတယ်လို့ပြောနေတာယေကျုပ်တို့ကျေဥသချင်းတိုင်းတိမ်မှာထွက်ဝင်မှာပဲတောင်နေခဲ့အောင်နော်တောင်ကမဲ့ကံကိုငေးကြည့်နေကြတယ်တနင်္ဂါရေကျဲကလေးလှထားတဲ့မျက်နှာကလေးကဝင်ဝင်ဆတ်ဆတ်ရွှယရဲကန်းကြအထိတ်ကိုဝှက်ထားပေမဲ့အချိုးဆက်ကြတဲ့ကလေးဆိုတော့ကြည်လို့ကောင်းလာတယ်ကျေဥကသချင်းကိုပြန်ပြန်ကြော့နေပြန်တော့မျက်အောင်စလုံးမထွက်တာ ဘွေကြီးနွဲတတ်နေတဲ့တင်းဆောင်ကြီးကအတန်အသင့်တော့လုံ့ုံပါလိ။ငွေပါကင်ပါကြောင့်ဒီတဲဝင် जा သူရှိပေါ်မယ။ကျို့ဥသင်တိတ်သွားခဲ့ပြီ။အပြိမာအခြေနေကောင်းဖို့ရပြီ။မဲအငံကထရင် जा ကမြင်တော့ချောင်းကြည့်ပြန်နေ။ကျို့ဥသည်ချင်းနဲ့မကြောက်တော့ဘူး။ကျုံရထွက်လိုက်မယ်နော်။မဲအငံတို့ရွာချင်းလုံးရှောင်းမှထွက်ပါ။ညလူဖြစ်ကဲမဟုတ်လား။ဖြစ်ပါသေး။ပစ္စည်းတွေသာရှောင်းပုတ်လိုက်ပါတော့ကျုပ်သွားမယ်နော်။မဲအငံက မုန်ေကောင်လိုရှော့ကနေထွက်လာခဲ့တယ်။ကျေဥကချမောင်ကြီးပြည့်ရရင်မဲ့ကံကိုမြင်တော့လက်ရှိပြတယ်။မဲ့ကံကအင်ရီကလေးနဲ့ပဲကျေဥစီမလုံတလို့ရှောက်လာခဲ့တယ်။ဒီလိုရှောက်လာတာကလည်းအမောတကောအပြေလွအမောရှာမပြချင်လို့ဖြစ်တယ်။ကျေဥကလည်းစိုးရိမ်နေပုံရတယ်။နေရတာခြေပြားလက်ပြားကလေးတွေမြအီးလို့ကြောင်လိုက်တာမဲ့ကံရဲ့ငါပြင်းလူကြီးရတာနဲ့ဇက်လေလာပြီး။နောင်များတော့တန်မ၊ဒါမျိုးများတော့တွောင်းပါပြီးအီး။ ญีเต็นလာတဲ့ဇက်တို့ပဲကြည်ဦးရဲ့ကိုင်သွားကြစို့ညီစမ်းမအောင်တချင်းကလည်းစိုးလိုက်ရတာနှုတ်တွေတောင်ဟော့ရဲလာ၏ငါကလည်းကားနေရင်စိုးမမလား၏တင်းနာစီတော့လူမလာပါဘူးမသက်ခင်တော့အကွက်ပါမှာနားဆောင်ရဲ့သူတွေရှိတယ်ဟဲ့ဘသူမတော့ရိပ်မိကြပုံမရပါဘူးစိတ်မှုလိုက်တာ၏ညီနဲ့နှစ်ယောက်သားထွက်လာခဲ့ကြတယ်လမ်းမှာဒီကနေ့ကြောင်ရောင်ပုံနေပြောကြရင်ကိုကိုကိကိကြိတ်ရကြရပါတယ်မိအေကန်ကတော့ရေကောင်မပြောက်တဲ့ အဖေတို့အမေတို့သားတိတ်လိုက်လို့ကတော့နောင်မရဘဲတော့မှချက်ဝိုင်းတိုက်တဲကထွက်ရမှာမဟုတ်အကိုအတွက်စွန့်စားရပေမဲ့လေဒီလိုမျိုးနောက်ဘဲတော့ကောင်မမလုပ်တော့လို့လေမိန်ကန်တွေးခဲ့ပါတယ်ကျူကမထင်တဲ့အကောင့်ကိုစူပြန်လို့နွေးခင်းနဲ့ဖြစ်ရပြန်နေငါကတော့ဒေါ်ကြည်ပိုင်ယုံကိုမပုတ်ဘူးတော့တောင်းအမေကြည်တော်ဆတ်ရွှေကိုပူတာဒီမိမကြီးကသူ့သားရင်းနဲ့ပတ်သက်ရင်ဘယ်သူမှမျက်နာထောက်တာမဟုတ်ဘူးမိန်ကန်ကိုအပြောခန့်ရမှာပဲစိုးတာ မဲကန်ကိုဝိုင်းတိုက်တဲ့လျှောက်တော့အမေပန်းရုံတို့တော့မျောနေကြပြီ။မဲကန်ကိုယုံကြည်တော့အမေပန်းရုံကဘာမှတော့မပြော။ကြာတော့တော့ကြာခဲ့တယ်မဟုတ်တာ။မလောက်အောင်ကတော့ကျိဥ်ကိုပြစ်တော့ပြစ်တော့လုပ်တယ်။အမလေးဤညီတို့ငချီချင်းနဲ့များကြာပါရော်တလားလို့မဆုံကုထွက်သွားလိုက်ကြတာ။ဆက်နံစင်းမင်းရှိတဲ့တော်ကုများတော့တော့တို့သွားတယ်လို့ဖြစ်နေပြီ။တညိုချင်းစစ်စစ်ပေါပေါဆက်ရတာတွေးလောက်အောင်ရဲ့။တွင်တဲ့ရောက်တော့အခင်းမပါလဲကြည်ရသေးတာ။ စိမှုလို့ပြောရတာဤ၊ကမ့်ပြီးစံဆက်ကျင်ကလေးချက်ပြီးပွဲရွာကလေးနဲ့ဖတ်ရအောင်ညီပြေတကြီးတော့အချိုက်ပေါဤအမိပန်းယုံကိုမြင်တော့မဲဟေကံပို့လို့တော်ဝန်းနေမိပါတယ်အမိပန်းယုံကမဲဟေကံကိုရုံချည်တဲ့လောက်အားလဲကိုရ်အိန်လုံငယ်ဆောင်နာរីကိုတော်မှလွှင့်ပေးနေပြီအသက်ကလေးလည်းရရှာပြီတကြီးကတော့ဆိုပေမဲ့စစ်စစ်ပိုးပိုးမရှိဘသူကမှမမမမမရှိသော်ဘာအိန်တော်ရှင်ရွာသူလေးလိုတာနေတိုင်းကြည်ကြံပြောဆိုသူဖြစ်တဲ့ မဲအင်ကန်ကအမေမသိအောင်លုခဲ့မိတဲ့အတွက်အပြစ်ရှိတယ်လို့ခံစားလာရတယ်။တောင်းနဲ့တွေ့ခဲ့ပုံကိုပြောမပြပေမဲ့အခုမှမြတ်တာပေးလာတဲ့ဆားချောင်းကိုတော့အခါသိရင်ပြောဖို့စိတ်ကူးလိုက်တယ်။"ကန်ကန်ရင်မို့ချိုးချជីဥညီခဏပြဲချစ်ပြဲအောင်လေ။မမလာခဲ့ဒီကြောင့်မှထမင်းစား။မပြင်းတော့တော့ជី။အေးအေးညီတဘောပဲ။မဲအင်ကန်ရဲ့ជីဥရီဂုံမဆီထွက်လာခဲ့ကြတယ်။ရီဂုံဆီမှာပေါက်နေတဲ့ဂန်းတော်မြကြီး" အဖူးတွေစီနေပြီမဲ့အကံကတော့ပြွတ်သေးသေးချုံချုံကလေးတွေကြာကပွင့်လာတဲ့တဲ့ဂန်းငုံပွင့်ကလေးတွေကိုပဲမြို့နေပြီးတော့တယ်ဆောင်းချမ်းကဘုန်းကြီးကျောင်းမေကာတည်မြဲကြီးမှာဆရာတော်ကကလတန်းတုံးနဲ့ဒိုင်းကတော်တင်လင်း나အဖူတန်းကိုရှောင်လည်းရှိတယ်ကျောင်းဘုံမှာမနေနိုင်တာကြောင့်အောက်ကိုဆင်းကသတင်းတုံးနေရာဖြစ်တယ်အဲ့ဒီချိန်မှာပဲကြည်တော်ခုံးဆွာကဆရာလေးကိုထောက်တင်ကျောင်းဝဲအတွင်းဝင်လာကాဆရာတော်ခြေရင်းမှာပြဝတ်ရင်းနဲ့ဝှက်ပြပါတယ် ညကသတင်းဆောင်ဝင်လူစော်မိုင်းလိုက်လို့လာလူလာပါဖေယျဖြစ်တဲ့ဘက်တတိုင်နဲ့ပတ်ယူလာတဲ့သတင်းဆောင်အဟောင်းတို့ကြီးကိုဆံရုံးလဲရောက်ကပ်လိုက်ပါတယ်ဘယ်နဲ့တော့ဒကာတော့ထင်ရဲ့ចောင်းခွေရတာအစင်ချောရည်လားခလေးတီចောင်းတဲ့ကြရည်လားကွဲ့တိုင်းရည်ပြေးကြောက်ထင်ပါတယ်ဖေယျចောင်းသားဦးကြီးကထင်သလောက်မရှိဘူးတပည့်တော်တို့လည်းငင်းချံကလူကြီးတွေကိုဒီလိုဖြစ်နေရတော့ပြောတာပြီးပါပြီရှိသလောက်နဲ့ဖွင့်ပါဆိုလေတော့တပည့်တော်ကလည်းဖွင့်ရတာပါပဲဖေယျ အဲ့ကွယ်သတင်းစာဟောင်းကလေးတွေလာပို့တာတော့ဝမ်းသာတော့ကွဓာတ်တဲ့အခြေအနေအကျိုးဘက်နဲ့အကျောင်းဘက်နဲ့ရှိတဲ့တော့တကယ့်ရဲ့တခင်ထောက်တွေကဒီနေ့တည်းမှပြည့်ပြည့်စုံစုံအကြောင်းရာတွေရှောက်ထားတယ်။ဥရောပနိုင်ငံဒီပတ်စီမှာကမ္ဘာစစ်ဖြစ်နေကြ။ဂျာမနီကပိုလန်ပြည်ကိုဝန်ရောက်တိုက်ခ ्याय ကဒုတိယကမ္ဘာစစ်မီထားတော်နေပြီဖြစ်ကြောင်းမြန်မာပြည်မှာလည်းအလို့သမားတွေလဲသမားတွေတစကန်းထားကြကနိုင်ငံရေးအင်္ဂလိပ်ကိုအခြေပြအောင်နှဲ့နေကြကြောင်းမင်းကလေးမျိုးသူမျိုးသားတသိန်းကျော် ဆိုရောကြည်တတာကိုအင်္ဂလိပ်စစ်ပလိကကပြစ်ကပ်ကြောင်းနေပါတယ်ဒါနဲ့ဥယောဘဘာမှာစီမီထားတောင်းနေပြီဆိုတော့ဥယောဘဆိုတာဘယ်စီမရောကွတင်မဥယောဘဆိုတာဝေးပါနေဖရ။တိဘော်တော်ရဲ့နောက်ပါစီပြလဲချနေရရပ်ပါဘယ်ဖရ။အခုအင်္ဂလိပ်တွေကလည်းဥယောဘရဲကတနိုင်ငံမှာပဲဥယောဘဆိုတာတွေမှာပြင်သစ်တို့ဂျာမနီတို့လည်းပါပါနေဖရ။ဒူးရွာတွေဘတ်စီကိုရောက်လာနိုင်လားကွ။ အကျောင်းဆက်ဆက်ရင်တော့စစ်ဆိုတာဝေးတယ်နီးတယ်မှုတ်တော့ပါဖေ။ရမှနိုင်မှုတော့များနေပါပြီ။အင်းမကောင်းသူထိတ်ကောင်းမှုထိတ်ပေါလိ။ဆရာတို့ကတတ်တော်ရန်လာပြီဆိုပေမဲ့တိုင်းရင်ပြေးမှဆရာထပ်တဲ့တော့မှုရှာရည်။တည်တဲ့တော့လည်းတည်တော်မှုပါရည်။ဒါပေမဲ့တရားဓမ္မနဲ့ပြောင်းမရသူတွေပေါ့တရားဓမ္မကိုသာလက်ခံထားရည်။ဘယ်တရားမှုအာဓမ္မကိုမကြိုက်တာတမဝါကြာပါရည်။တပည့်တော်ကိုပြောင်းလဲပြူပါအောင်ဖေ။ โอ้ดกากาเล่ญานล่ะจิทะเม้งกะเล่บาลิซะตอเอามาปอมะซะรอบาวเปียะตะเปเร่อแม่งแกนซีเล่วินซาชีเด่ลุบาวเปียะแม่งแกนเตมะตะกินเม็ดตากะสก้าจုံปะไล่ลุบาวเปียะอ๋ออินๆห่อป่าวบิเล่ซีอาเรากอเว่พี่กะซีอาลี่กูตอกเด็งกะยัวเล่กะตะจี้ไอเป้กูชอกเกเร่นานมาน้าซาย่เปลี่ยนละเด่กูพู้ม่วยเน่ปะเป็งจี้ส่งมี้จาเร่เว่ซีอาลี่เบ้จ๊ามะลูร้องอ๋อกูพู้ม่วยแม่งแกนชีล่ะ မဲအေကန်တို့တော့ထဲမှာဝါကောက်နေကြတယ်။တကြီးကြော်တော့ရှိရဲ့။အော်ဟုတ်ပါပြီဗျာ။ဒေါက်တာမဲအေကန်တို့ဗေကင်းဘက်စီဝါကောက်ကြတာတော့မြ။အဲ့ဒီကြည်တော်ကုန်းမထွက်တဲ့လမ်းမကခူကန်ကွက်တီဘက်မှာပဲရှိလိမ့်မယ်။ကောင်းပါပြီ။ကဲကျွန်တော်ရွာပြန်ရင်နှုတ်ဆက်လိုက်ပါဦးမယ်လေ။အိုးဗျာဆရာလေးကလည်းစောင်ချမ်းကိုရောက်မှတော့ပြုံးစုံနဲ့ပြန်လို့ဖြစ်ပါမလား။အိမ်လိုက်ခဲ့ပါအောင်။ညတော်ကြီးကိုထန်းကဒဇင်းခါတူလေးရဲ့တောင်းဒီမောင်ညီချင်းပြောနေတဲ့ကိုဖုန်းမွေကို တောင်တောင်ပမာနဲ့ပဲဆရာလေးကိုတောက်တိန်ထွက်လာခဲ့ရတယ်။မအိမ်ကန်တို့ရွာဒီမှာတော့1900တခွန်နေတော်တင်လာတဲ့ရောက်ဒီတိုင်းမိုးကောင်းကောင်းမရကြဝိုင်းရောရကြပါရဲ့။တပေါင်းလာပဲတွေ तै မိကြတဲ့ကမိုးကိုမြှော့ကြပေမဲ့လေဟုတ်တီပတိမရခဲ့နေကလည်းဝဝကဲအောင်ပူလာတယ်။ပဲကင်းကိုမြင်လန်းကနေုံလာတဲ့တော့ကတဆတ်ဆတ်လိုက်တဲ့မိုးနဲ့အတူွာကျခဲ့ကြတာဖြစ်တယ်။ွာဆူွာကောင်းโจခဲ့ပေမဲ့လေမိုးကပစိုးတဆတ်ဆွာရရင်ဆုံယုံ ListData ရွာရီ။ ဘောကောင်းကြီးမဟုတ်ပေမဲ့ဝါကတော့ရှားတယ်လို့ရှားကြရည်။စောင်းချန်းကုန်းရဝါကောက်ပွဲကတော့ခါတိုင်းနဲ့တူလို့စည်မြဲစီပါရည်။ဝါပင်ကနေဝါသီးကြရည်။ဝါသီးတွေကအမြင့်တွဲကိုဝါပေါခေါ်ကြကအစိထုတ်ပြီးသားကိုတော့ဂုံဝါကုန်းနဲ့ဂုံပါလို့ခေါ်ကြဝါရည်။ဝါကူတစ်ချိန်နဲ့ကောင်းလို့မြ။ဒီပင်နှင်းမှာပဲအောက်ခိုင်းများအသည်သီးနေကြပေမဲ့အပေါ်ခိုင်းနီမှာဖူးကြောက်ပွင့်ကြတော့လည်းရှိတတ်ပါရည်။အသည်ရှင်းလာရင်တော့အညိုရောင်တို့ပြောင်းသွားက အကွဲလာရင်အကွဲကြောင့်လည်းကဝါပေါက်တွေကန့်ထွက်ဖို့ပြင်းကြလိမ့်ပြီးမိုးများတာကိုမကြိုက်တဲ့အပင်တွေဆိုပေမဲ့မိုးတော်လူတဲ့သလောက်လူရင်းမဲကန်တို့အရက်ကတော့ဝါကလေးမျိုးအဆိုင်များကြပါတယ်တော်တယ်လင်းနာပူပူလောင်လောင်ဆိုပေမဲ့ရာသူတွေဝါကောက်ကြရတာကိုပဲပြောကြရတယ်ကမောက်သူတွေကပေါန့်ခမောက်ဆောင်းသူကဆောင်းပြင်းရန်လက်ရှိအင်ကြီးတွေဝက်ကတနက်ခါကိုပြည့်တူကြီးလိန်ထကြရတယ်ခုန်မနဲ့မီတို့စီထမိန်တို့တို့ပါဝက်ပြီး ဝါကင်းနေတူကြရလားဆိုတော့နေပူအားပူခန့်ကြရတယ်။ရွာသူွာကောက်တမများနေတူမဲအိမ်ကန်တော်မှာဝါကင်းနေရောက်နေကြတယ်။ကိုကင်းကွာကောဝါကောက်လိုက်သူတွေရှိပေမဲ့မဲအိမ်ကန်ကိုတိုင်းကကောက်ကျိန်လိုလိုက်တာဖြစ်တယ်။မဲအိမ်ကန်လိုပဲအကင်းရှိဖြစ်တဲ့ရွှေမုံလေတပတ်ကင်းမှာကိုတိုင်းွာကောက်နေပါတယ်။မဲအိမ်ကြီးဟောရီမမဝတ်တကောက်ရှိတဲ့တော့လာစားလေဦးဟဲ့ရွှေမုံကတပတ်အကင်းကနေလှမ်းရစ်တယ်။ မိုးဝတ်တကောက်ကဝတ်သားသုံးထပ်နဲ့တူအောင်ခင်းရပောက်ထားတဲ့မုံညညုနဲ့တက်ချာမှာခင်းရမပေါက်တဲ့မုံညပြူညက်ထားတဲ့မိုးကြွေတဲ့တို့မျိုးဖြစ်တယ်။မိုးဝတ်သားခောက်ကိုမိုးဝတ်တကောက်ခေါ်ချင်းဖြစ်တယ်။ဝါကောက်သမားများအစာပြိစားဖို့တုံးမုံလေးဝါကင်းပေးမှာလင်မန်းနေနဲ့ခင်းကအဲ့ခံကြတာဒလိဖြစ်တယ်။နေနေခေရမဲမဲကြီးတလုံးနဲ့စိကွယ်ရှိနေတဲ့ပုဂံလုံးကလေးတွေလည်းချထားပစ်တတ်တယ်။ဘေးမှာတောက်ရဦးကြီးတလုံးကိုလည်းအုံမောက်ခွက်တက်ပြီးထားရပါတယ်။ သူကင်းကိုကင်းကမို့ဒီလိုပဲစားကြရီမနဲ့စောစောကြီးဝါကင်းနဲ့ရပြန်တော့ကောက်လို့မကောင်းနီးမြင့်မှာကောက်ကြရရီဒီတော့ကိုအင်ကထမင်းချန်တစုံတကယ်စားကအလုတ်ခွေမသိမ့်မချင်းအကင်းရှင်တဲတဲ့တေးစားနဲ့စားပြရရီယူနီချန်ကတော့ပြက်ရရီမရှိပါစားတော့ရှင်မုံရင်ငန်းပြအောင်လိုက်လိုက်အောင်မဲတို့တော့အင်ကမို့လဲလာစားကြအောင်နော်မလာအောင်တော့မလာသိဘူးဖိတ်တာဖရတာမဟုတ်ကမရှိသေးဘူးအေးရဲ့ မဲအငံကဝါကင်းတခင်းလုံးကြောင့်ပြောင်းဝရင်သူစကားသူလည်းရီတယ်။အပင်တန်းလေးငါတမ်းမဲ့ကျန်နေကျေးဥကဆွပီးသားောက်ပီးသားဝါပေါက်တွေကိုချင်းကြတော့တဲ့ထရရက။ဆိုင်မက်ပတ်ထားတဲ့လှဲစီကိုတော့တော့ပို့ရတယ်။ချုပ်ကလေးတွေများဥလို့ကျေးဥတင်လာသမ ्या ကိုဖိုးတော့ကလှဲဘော်ကစီယူကလှဲရင်လဲလောက်ရတယ်။ဖိုးကူကတော့မဲအငံပေးမ။ရောက်ကြလေဆိုတော့ဝါကောင်းမလိုက်ချင်းမဲအငံကိုကြောက်လို့သာလိုက်ခဲ့ရတယ်။ စိတ်ကတော့ညမင်းအောင်မှာ schedule တွေတီးတိုင်နေတဲ့ជីតាရိုက်တဲ့ပွဲကိုရောက်နေတယ်။အပြားနှစ်ပတ်တစောင်းဆွေဖြစ်တာတဲ့တထွားလောက်ရှိတဲ့ဒௌချောင်းကလေးကိုတထောင်လောက်ဒௌချောင်းနဲ့ရိုက်내ကစားတဲ့ဒီကစားနေကိုမလောင်ကမကြိုက်ညလုံးညဆက်အမှန်ပါဆိုတော့ဖိုကုတ်ជីតាရိုက်ကစားရင်မလောင်ကကြောက်ကုန်ဒူတော့တယ်။ဖိုကုတ်ကဝါကောက်တာကိုစိတ်မြောက်တော့မို့ပိုနောက်ကျတဲ့မအီမလောင်အောင်ကိုမဲတော့တယ်။အမေကောင်းကြီးမောက်ကလည်းဝါကောက်သိမ်းမှလာမယ်တူပါရဲ့ဗျာ။ အမေတို့များသိနေတာဖိုကူစကားကြောင့်မအိမ်ကန်ကရီမိတယ်ဖိုကူကအကစားမတ်တော့ပါလာကလေးကမတော်ချင်းဝါကောက်ချင်းကလေးမှာလူအားကောင်းကောင်းနဲ့တော်တော်ကောက်ကြရအောင်ဆိုတော့ဖိုကူလောအားကလေးကလည်းလက်တူလက်တောင်အဆင်ပြေတာဆိုလို့မအိမ်ကန်ကခေါ်လာတာဖြစ်တယ်ရွာဘက်စီကကောင်းခြင်းမောက်တောင်ကြီးရွက်လာတဲ့မလောင်ငုံမြင်တော့ဖိုကူမှမဟုတ်မအိမ်ကန်လည်းဝမ်းသာသွားတယ်မလောင်ပေါ်တဲ့ကောင်းခြင်းမောက်ကအနေအပြောင်းကောင်းနေပင်းလူစီပြောက်ထိုးထားတဲ့ ကောင်းခြင်းဖိုးဝေကစိងွေကလေးပြန်ကမွီနီတက်တဲဖိုးကကမေကိုပြေးကြုံရင်ဇွှဲလာလုံးနာလို့တော့မလောက်အောင်ကတော့အတီမကြချင်းအမလီဟဲ့နော်တောင်းရလို့ရောက်မှကြတော့မှာပဲတမဏနလုံးပေါန်းလာတဲ့ကောင်းခြင်းပေါဝါခင်းနဲ့တိုးချတလို့ဖြစ်တော်မှာပဲဟဲ့ကောင်လေးဖိုးကကမေအိမ်ကောင်းမော်ကကောင်းခြင်းမောက်တောင်းကိုဆွဆွဲကြကပကုန်းစုတ်တင်ရဲ့ထမ်းလာခဲ့တယ်။ကောင်းခြင်းမောက်တောင်းကိုလှက်လိုက်တော့ဒိတ်ပြူတန်းတဲ့ခန်းကထင်လာတဲ့ကောင်းခြင်းမောက်တွေကအငွေတတောင်းတ ဖูกူကတဆုံစာဖမကလေးကောယူကလက်ထင်းမှာတစည်းစည်းဆုပ်တယ်။ပဇက်တဲ့တွလိုက်ချိန်နဲ့မလအောင်ကခေါင်းကိုတောင်းဝင်နဲ့ခေါက်လိုက်ချိန်ကဒကြိုင်နဲ့ဖြစ်သွားလို့မဲ့အေကန်ကရီလိုက်ရတဲ့ဖြစ်ချင်းစားပါစေမလအောင်ရဲ့ဖูกူကမနှဲ့လင်းကလေးကစာနေတာမဲ့အေကန်တော့ပြန်လို့တော့မလိုပါဘာကိစ္စညောင်မေအောင်ကြီးသားရဲ့ပူလားမလို့ရပေါတော့တလက်စုံတလက်စုံခမ်းရမယ်ဟာငလွလုံးခောက်တာမမကန်စားအောင်စားပြမစားရဘူးဆိုတာကို လက်ပေနဲ့နှက်လိုက်တာများဇူးဇူးဆဆဆနဲ့ပါတော်កောင်ကြီးမောင်ရောက်လာပြီးဆိုတော့မဲ့အိမ်ကန်ကခဲလုံးချော်တော်တယ်မလအောင်ကတေကះကြီးနဲ့ယွနီဦးကြီးတို့ဆွင်လာကြရယွနီဖမန်ကလေးတောင်းလိုက်ကြပါတယ်လင်းမင်းတန်တန်နဲ့ကိုကောင်ကြီးမောင်ညဖြန်နေနှမ်းနှောင်းနဲ့စီပကန်တက်တက်ပါသေးတယ်ကိုခင်းအတွက်ကို့အစီစဉ်နဲ့ကိုစီမံကြပြီမဲ့တီဇာရီကဆုံလာတယ်မဲ့အိမ်ကန်ကရွှေမုံကိုနန်းခေါ်လိုက်တာကြောင့်ရွှေမုံတို့အတိုက်ကလေးငါရက်ကူလာကြတယ် မိန်ကဘေးမှာပဲဝန်းထိုင်ကြတယ်။မိန်ကရဲ့အသားရည်များမဲကုန်ပါမဲ။ဝါခင်းနဲ့လိုင်းလာရသလားဤ။ရွှေသူတငယ်ချင်းမတစ်ယောက်ကမိန်ကံကိုကြင်ရင်ပြောလိုက်တာဖြစ်တယ်။မိန်ကံကတော့ပြုံးရွတ်တာ။တွေ့ရလုံကမိမသားတွေကြီးဆူရ။ဝါခင်းနဲ့ကိုမိန်ကတမင်လိုင်းလာတာဖြစ်တယ်။ကျောပူကောင်းမှုပင်မန်းတကြီးရှိကြပေမဲ့တေဒီတာနဲ့ဩကြဟိကြစစပြုံးကြတာကိုမိန်ကံပြောရင်းတယောက်တစ်ပေါက်စိုးကြကစားရင် ကောင်းကြီးမောင်ကိုစီကလေးတုတ်ကနေကစားနေကြတာကိုကြည့်ရင်းနဲ့မဲ့ရင်ကတော်မှဆောင်းလောင်းလာခဲ့တယ်။မင်းကအခင်းထဲထွက်မလာခင်ခမင်းမူနှမ်းစီစံကိုကျက်တော်ဘောင်းတော်လေးနဲ့စားခဲ့သေးပေမဲ့ဒုရဂါစားတော့စားခြင်းချင်း။ဝါကုန်းပင်ကုန်းဖိုးဖွင့်စုံဆွတ်တုံမီယုတ်ဘိုင်းငင်ဖို့ဘိုင်းငင်ဝါကြီးလက်ရက်တဲ့ဆိုလိုမျိုးတော်သူတောင်းသားရီဖို့ဒီဘကထွက်တဲ့ကုန်းကိုအခြေခံကဝစဉ်ကြရတာကြောင့်ဝါကူတော့စိုက်ပြောင်းစိုက်ကြတယ် ဝါခင်းနေဆန်နေတော့ဂုံမောင်ရောင်တဖွဲ့ဝေကတမျောကြီးရှိနေပါတယ်အခင်းနေများသလောက်ရွာသူဝါကောင်းသမားတွေများနေရွာသူတွေများသလောက်ဇကားတွေကလည်းစတိုးတိုက်ချနေရတယ်လှူရေးတန်းရေးတာရေးတမီးရေးချစ်ရေးဂျန်ယူတွေကအစဝါခင်းနေမှာအကုန်ဈာရတယ်လှခင်ကဘေးကလှခင်ရမှာတော့အနောက်ချောင်းတွေကကလေးမျိုးမကြီးလှခင်ရအီးလင်းဒီတာဗာချတေးလို့တော့ငိုလိုက်တာငိုလိုက်တာတတက်နေလို့ เจ้าจ้าตันตันนี่มะเน่พี่จ้าจ๋าเหรอกออมลีอะคูลีอยู่แล้วมาเรดอมะดะดออูล่ะมะติอูบะดูเนี่ยดอโห่หนูล่ะอิยอคงไลตามะให้นี้จ่องดาง่าอย่างบะดูซ้วยซอดาลูซ้วยดาปะไลจินดิจัตตงูตามอซู้ปูกูจาตี้ลียวลานลานี่เตให้นกไลเตลูหากออิติปองดอเอ้ฮะญีโดมะติหลอกพูง่าไอ้น้ามะจัตตงูเส็ดฤทธิ์สิลูตี้ยาดาตะเถิงจูอยู่จ่เมเปียวดาเป တပိလဲမူတပိသူပေါအေးယူကျင်လဲယူမပေါညီတို့ကလည်းအေးခလေးနှောင်နဲ့ကောင်းကင်မမလုတ်ကျရင်ပဲဝမ်းသာစရာပေါစကားရိကသဘောရမျိုးမျိုးသရဲနေကပေတောင်မှောက်ကြသလိုဝေါကနေရှိလာကြတယ်မိန်ကန်ကတော့ဒီလိုစကားရိကြရတာထူးဆန်းနေသလိုခန့်စားရတယ်သူမပေါမှာများသောအားဖြင့်တယောက်တည်းနေခဲ့ရတာများခဲ့တယ်ငွေကြီးကြီးချမ်းသာတဲ့တကြီးတိမီဆိုတော့အချိန်တွေကလည်းလူတွေနဲ့ခွဲခြားထားသလိုရှိနေတယ် ထက်ကဝိုင်းတိုင်းထဲမှာပွင့်ရတဲ့ပွင့်တော်တွင်လို့နေခဲ့ရတယ်။မဲ့ငကကိုရိုင်းကအထီမချတိမိမ့်မဲ့အနေချခဲ့ရတယ်။ကိုရိုင်းကအေးစစကြီးနေချင်တာလေပါပါလိမ့်မယ်။အွဲကလေးနင်းနေရောက်လာတော့မှជីဟုရောက်လာတာဖြစ်တယ်။ជីဟုစီကလည်းဒီလိုစကားတွေကြားရခဲ့တယ်။မလွဲတော့မှပွင့်ထက်လာလာလောက်ကိုတော့ကြားရတယ်။အပြင်းချက်လင်တောတောညဉ့်ညဉ့်ကြီးကြီးချောင်းမောချတာတွေကဒီလိုနေရမှကြားနိုင်တာမဟုတ်လား။မဲ့ငကဘေးမှာအပြုံမဖြစ်တစ်ပြည့်ကလေးရိ အပြုတ်ရေအပြုတ်ဘောကလှလကြီးယောက်ျားသူတွေအကျွဲကလေးလူစားအပြုတ်ကြီးတွေစုံလာတယ်နေကြီးပူလာတွေမှာလုတ်ကွန်စားတော့ကြားရဗိမ့်မယ်မလုပ်တဲ့နေ့သမီးရေဆောင်ဝတ်နိုင်စရာမရှိမနဲ့သမီးညာတမင်းမမန်စားရပို့နေမเจ้าမိုးမเจ้าလုတ်ကွန်စားကြရသူတွေဆိုပေမဲ့ပြင်းမဲနေမထင်းကြကြားရဘောကမှာနေပြောအောင်လို့နီမီကြားရရှာရပါလားမိတ်ကံစိတ်တွေကဒီလိုတွေးမိတော့လဲထမ်းမင်းသွားရပြန်ပါ रे ဟဲ့ဒါနဲ့ တို့ရကကိုးနောက်ကိုင်းမမခင်ီတရင်ကိုကြားပြီးကြားပြီးလားကြားပါတော့ငါတို့ကြားသိပေါအောင်ဤပြောပါအောင်ဟောတော့ညီတို့ဘဲတော့သိနေကြတာတော့ជីတော်ဆန်ရွှေသားကိုးသားဆောင်နဲ့မမခင်ယူကြတော့မလီជីတော်ဆန်ရွှေဆိုတော့မဲအကံစက်ကလေးလှွှားရရပြင်းနေជីတော်ဆန်ရွှေသားတောင်းနဲ့တွဲကြရတဲ့တဲ့ပြတဲ့ကပုံရိပ်တွေကိုပြင်မြင်နေကြတယ်။ជីတော်ဆန်ရွှေနဲ့ပတ်သက်လို့တိဟူပြောစကားတွေကိုလဲမဲအကံအမှတ်ရှားနေကြတယ်။ အခုမမခင်ကကိုသာဆောင်ညစူနီပါပကောလားဒီတရင်တော့မအိမ်ကမကြ။ကျေးဥကလည်းမပြောခဲ့။ဂျီတော်ဆန်ရီကသူသားတွေကိုရွာကကိုနောင်ခိုင်နေနဲ့ဂျီပြေးဆာမဟိလို့မောက်ကတ်ထားတာလी။တားငယ်ကောင်းလဲကိုနောင်ခိုင်နေပြေးဆာမတတ်တော့လာဘုံကိုကတားအကူလာ။ဟုတ်ပါသူကပြေးဆာခြင်းတော့ကိုနောင်ခိုင်နေကသူသားတွေကိုရုံးမကိုဣသူသားတွေကရွှေစိုးခိုင်ငွိးတာလို့လား။ငါသားကိုနောင်ခိုင်ဖြစ်ဂျီစံ ပကနဲ့ပြောပြလိုက်စမ်းမေးအေးပါအေးညီပကနဲ့ပြောမယ့်ကိစ္စနောက်မှပြောကိုနော်ခိုင်အရှင်ဖြစ်အောင်လုပ်ပါအောင်ဟဲ့တဏီလုံးထိုင်းကြည့်လို့နှစ်ပြားမတန်တဲ့မိမကားများဒီဘွားမဖြစ်နောက်ဘွားပေါ့အေးစောင့်ရလားတဲ့ဘွားပေါ့ဒီစကားကြောင့်မိတ်ကံကစိတ်မကောင်းဖြစ်သွားမိတယ်ကိုနော်ခိုင်ကဒီဘွားမဖြစ်တော့နောက်ဘွားလေလားကိုနော်ခိုင်ဖြစ်ဖို့နောက်ဘွားဆောင်လိုက်အောင်မဟဲဆိုသူကမိတ်ကံလှမ်းကြည့်လိုက်မိတယ်ရုတ်ရက်မရှိရှားပေမဲ့ညို့ညံ့ညက်မိကလေးတစ်ယောက်ဖြစ်တယ် ကြည်တော်ဆန်ရွှေကပိစားကြုံတော့ကိုနောင်ခိုင်းကရုံးမကိုလို့ဆိုသူကလေးကိုလဲမဲ့ကံပြုံးကြည့်လိုက်တယ်။ဟောသားပဲကိုနောင်ခိုင်းကပဲသူသားတွေကိုယာချင်းလှချည်ရွချင်းလှချည်ရဖြစ်နေရဒလုံးလုံးငါကိုနောင်ခိုင်းဖြစ်ပါဗိတဲ့တောင်းကိုယူရမှာလားဒီလိုတွေးမိတော့လဲတောင်းရင်ွေနူနေကိုဖျက်ကနေတရေရလိုက်မိတယ်။မဲ့ကံ ਨੇ တောင်းဟောတရင်ကိုကြားပြီးကြားပြီးလာဆိုတာမျိုး क्वे ရမှာပြောနေကြရောလား။အိုအေးပျက်ဆာရှိတော့လဲခေါင်းခွာယူနိုင်တာပေါ် မင်းကလေးရှင်นี่ကလည်းညှို့မခကြရှာมาပဲကိုသမီးတောင်သာတဲ့အရေးတဲထားကြီးကြမှာပေါ့ဤအပြူကြီးတယောက်ကမတန့်ပြူတာဖြစ်တယ်။မမကိအိမ်တော်ပြူရမယ်ဆိုတော့ရွာကလည်းကိုနှောက်ပိုင်းရွေးရတော့မှာပေါ့အင်းပေါရွာတဲ့ကိုနှောက်ပိုင်းကတော့ပဲတို့နန်းတို့မြူးတားရတော့လို့ကိုဧရဲ့နောက်ဖြစ်မဲ့ကိုနှောက်ပိုင်းကတောင်နဲ့ညှို့ဖို့ရှိမှာပေါ့ဟုတ်ပါဤတောင်တို့မြာကိုနှောက်ပိုင်းဖိုင်းဆောင်နေရတယ်လို့ပဲဟန်ကြကြတော့ အဲ့ဒ e ီကောင်ကလက်ကျုံမတေးမောင်း၏ကနေကလေကနေပါအဖေတို့ပြောတာတော့မြို့နယ်ဆက်ပြီးနိုင်ငံရင်းလုံးမိတာတဲ့နိုင်ငံရင်းတို့တယ်ဆိုတာဘာကူပြောတာလဲတိပေါင်၏မဲအိမ်ကမီးကြည့်ပါလားတကြည်သမီးဆိုတော့နိုင်ငံရင်းထုတ်တယ်ဆိုရလာကိုတိနိုင်တယ်ဆိုတဲ့အတိတ်ပဲနဲ့ဂျိုးတသာပြောမင်းတိပြီမဲ့မဲအိမ်ကမဖြစ်ပြုံးရတာပြုံးပြလိုက်ခြင်းမရပါအလုံးကမဲအိမ်ကကိုဝိုင်းကြည့်နေကြကတိတလောက်ပြောပြပါရင်တောင်းမဲ့နေကြတာဆိုတော့ မဲအငံကမယုံမလို့ပြရတော့တယ်။နိုင်ငံရေးဆိုတာကကိုတိုင်းပြည်ကိုနိုင်ငံအရေးကြီးစောက်ကိုပြောတာပါ။မဲအငံတို့တိုင်းပြည်ကိုအင်္ဂလိပ်တွေကအဆုနေတော့မှောက်လား။အဲ့ဒါကိုမကန့်ကျင်လို့အင်္ဂလိပ်ကိုစန့်ကြည့်ရလို့တော့ကိုပြောတာ။အေးပေါ့ဟဲ့ကိုရှင်ပြင်းမှမဟုတ်တာ။မလောက်လဲပြန်ပြီ။အပြိုရိတ်ခင်စင်ကြတော့မဲအငံဝါခင်းနဲ့မဝင်တော့ပဲဝါခင်းဆက်ကတနက်ပင်ကြီးရောက်တွားထိုင်နေကြတယ်။အင်ကုလည်းမပြန့်ကျင်သေးဘူး။ဘာဖြစ်ဖြစ်မဲအငံကောင်းတဲ့အတွေ့အကြုံဝင်နေကြရပြီ။ မမကင်ကြီးကတော့မကင်ရတော့ဘူးဆိုရင်ဂျွာရဲ့ကွနောက်ကိုင်းကဘာလို့ဖြစ်မှာလဲသူမဘွားမှာကွနောက်ကိုင်းဖြစ်ကောဖြစ်ရမလဲရုတ်ရီရှိတယ်ငွေကုံကြေးကုံမျိုးကုံရိုးကုံရှိတယ်အကျင့်စာရိတ္တအရှာမှာလဲရည်ကြည်တပြောက်စာရှိခဲ့သူမဟုတ်အဖေအရှင်ဝံနဲ့ပဲဖြစ်မယ်ဆိုရင်ဖြစ်လောက်တယ်။ဒါပေမဲ့ကွနောက်ကိုင်းဆိုတာကဂျွာကရွေးချယ်ရတာဖြစ်တယ်။ဂျွာရဲ့နှလုံးသားတွေကအများကြိုက်ပွင့်လန်းလာရတဲ့အ ल्हा ပန်းတွင်ဖြစ်တယ်။ဒီတကားတော့သူ့လေကြပြီ သူရှိကကွနောက်ခိုင်းကိုမြှော်ငေးရင်အဝဲကိုလန့်ကြည့်တဲ့ပွားကအခုတော့သူ့ရွယ်သူ့လည်းရောက်လာရပြီမဟုတ်လားလူမန်းသိပြီဆိုကြတဲ့ကရွာရဲ့ကွနောက်ခိုင်းဖြစ်ကျင်ခဲ့ရှာသူရွာရဲ့မိမပြူတယောက်တက်တော့ရင်ခုန်ကျင်စရာအချိန်ကလောက်ကိုရောက်လာခဲ့ပြီဒီလိုတွေ့မိပြန်တော့မိန်းကန်ကသူ့ကိုယ်သူကွနောက်ခိုင်းတယောက်လိုမြင်နေရပါတယ်ဖဆိန်ကွနောက်ကြီးကိုပွရင်းတလန်းချင်းလှမ်းလာတော့ရွာဆောင်ကလူတွေငေးနေကြတာကိုလည်းမြင်အောင်နေမိပါတယ် လကောက်ချုပ်သည့်ရွှေရုပ်တွင်၆ပြည့်ခင်းရှောင်းပြုနေရန်ကိုနောင်လေးမှာဆောင်း၏မိဒခင်လူရင်လရတုတံချူရကံစူလူပြုံဝင်ရခါလူလီငွေလိုပြောင်းတန်းရောက်ခင်းဆောင်ချဲရွာလေလမ်းကြဲကြဲမှာလှောက်ဝဲအစုံကျင်း၍ပြုခင်းစုရွှေနူလာသင်းဝတုလူပွဲအသွေးတဲ့ကြီးငယ်ရှေးနောက်ပြင်၍မဲ့အိမ်ကနာလေးမှာရှိုးလိုက်တန်းတွေကိုယ်တော်ဒစီစီကြားနေရသည်ဆောင်းချံကိုရွာလေလမ်းမှာ မဲဂကကနကနီကလူတွေများလာတယ်။ရွာပေါင်းကလဲတွေနဲ့လာကြတာကပဲဇပွဲလာကြသလိုရှိတော်တယ်။မဲဂကကွနော်ကိုင်းလို့တဲ့လှလိုက်တာဆက်ဆက်ယူလို့တဲ့ကလီလက်တို့အိမ်ဆူဆို့ခွေးအုပ်မကြံအောင်ရောင်းလာကြသူတွေကြောင့်เจ้าเจ้าကုံလည်းညညအောင်ရှိလီပြီ။ဟဲ့စုတ်ကြပါအောင်ဖဲကြပါအောင်အေးမဲဂကကလေးကိုကြည်စမ်းပြရစင်လူတွေသာတုံးရင်ွင့်ရင်ဩကြတဲ့အတန်တွေကလည်းပွက်ကြီးထားလေရှိပါတယ်။လူတွေလူတွေ အိုးမိတ်ကံမုန်းလိုက်တာဖေးကြောင့်ရှာကြဆမ်းမအောင်ကုန်းတော်များတိုက်မိကြပါအောင်မိတ်မိတ်ကံရေဝီမိတ်ကံအမောပြေမို့လာစားပါအောင်အဝေးဝါးခဲစီကလှိုင်းလိုက်တဲ့အတန်းကြောင့်စိတ်ကူးတွေရှင်နေမိတဲ့မိတ်ကံဖျက်ခနဲနိုးတလို့ဖြစ်သွားကလေးဘာသူပါလဲနောက်တခါအော်ရမရွှေမောတမ်းပဲကြက်မိလိုက်တယ်စားတော့ရွှေမုံရေကောင်းမြမားစားတာများသားလို့ပါအေးရွှေမုံရွှေမုံကလည်းညီပိုင်ရှာပိုင်သမီးဖြစ်တယ် မေကလည်းကိုမမီပေမဲ့အချိန်မှတော့သူ့လဲတပါသာချောချပါရီညနာမှာမွေးရပါအပြုံးရကလေးပါတဲ့အပြင်အပြောစုံလူညက်နေတောင်သူကြီးသမီးဆိုပေမဲ့ကြော့ရင်မော့ရင်နေတတ်သူမဟုတ်အလုပ်တွေပြင်းပြင်းကွဲလုံးနိုင်သူကလေးလို့ကြားမှနမရသူဖြစ်တယ်။အနည်းတိုင်းကြစ်လက်တဲ့ဘိုင်းကောင်းကြောက်ပြရှိတယ်။ရှင်မွန်ကလည်းကုန်းနောက်ကင်ခွေရနိုင်တဲ့မိကလေးမျိုးဖြစ်တယ်။ရှင်မို့လိုမေမေကြော်ရီရွာထဲမှာဘယ်နှယောက်တော့ရှိသေးသလဲ မဲ့ကဲစီတဲ့မှာဆင်းရင်ောက်ကြည့်မိတယ်။မဲ့အိမ်ကအတော်လာရမှာခေါင်းခါရှိတော်ကိုတော့သူမကိုယ်တိုင်းတိထားခဲ့တယ်။အနာရွာရိကတော့မဲ့အိမ်ရဲ့အလှကိုစကားကြုံတိုင်းပြောကြရတယ်ပေါ့လား။မဲ့အိမ်သစ်ပင်ရဲ့ကထလာခဲ့ကဝါပိနေချာတိုးဝင်လာခဲ့တယ်။တော်တလိနေကပစုံလုံးပလက်လန်အောင်ပူပြင်းလာပါတယ်။ပူကောင်မပူယောမဲ့အိမ်အိမ်မပြက်ခြင်းနေပါ။ဝါခင်းတွေထဲမှာဟေးဝါဝါပြောကြသူတွေရှိကအပြောတွေကူရတယ် ဒီစကားရွာစကားကြီးကြားရတယ်။မမခင်ကြီးအိမ်တော်ပြုတော့မယ်ဆိုတဲ့သတင်းကိုပဲကြည်လိ။မဟုတ်ရှိုးနေခဲ့တဲ့ကိုနှောက်ကိုင်းဖြစ်ချင်းစိတ်တွေတောင်ပြင်လဲဖူးဖွင့်놔ခဲ့ရတယ်မဟုတ်လား။ဝါပေါက်လေးကိုဆိုရင်မဲ့ကံကသချင်းကလေးတော့ညီးနေခဲ့မိတယ်။ကိုနှောက်ကိုင်းတယောက်တော့ရွှေရပြန်သားပေါ့၏။အလူတန်းကျဲသက်ခင်းဆိုပေသည့်လမဲ့ဦးတကူမှလှမဲ့အလူနှစ်လူလောက်ရှိမှတော့မဲ့ကံဘေးကင်းစီမှအေါ်ကြီးအေါ်ကျဲပြောနေကြတဲ့စကားတဲ့ကြောင့် တစ်ချိန်ချင်းရိုက်လိုက်ကဘသူတွေပါလဲလို့မျှကြည့်လိုက်တယ်။ရွာမအလူရှိတော်မှာတဲ့။ဒါဆိုရင်မဲ့အေကန်သိတဲ့နေမိကုံကိုတယောက်ကမေးလိုက်တယ်။ဒါဆိုရင်ကွနောက်ခိုင်ကဘသူဖြစ်မဲ့ထင်သရော။မဲ့အေကန်ရဲ့ကိုကလေးတော်မှာတောက်သွားကြတယ်။ဘသူဖြစ်မဲ့ထင်သရောတဲ့။မေးသူကမေးနေပြီးမဟုတ်လား။ရွာအတိုင်ကိုကြားရတော့မင်းအသက်ကလေးကောင်မှာအောက်ထားနိုင်မိပါရဲ့။အင်းကြိုးနေကြတာတော့誒။ ယုတ်တရက်ကောက်ခငင်းကထဆုံလိုက်တဲ့တခြင်းထမ်းကြောင့်မဲ့အိမ်ကကြားကျင်တဲ့စကားမကြားလိုက်ရတော့မဲ့အိမ်ကနဲ့မနီမွေမှာရွာရဲ့ကုန်းတော်ကန်ရထားတဲ့အကြောင်းပြောစုံနေကြတာကိုအတန့်အောက်နားထောင်နေမိတယ်။ရွာသူတစ်ယောက်ကသူ့ရဲ့သဘောထားကိုပြောဖို့စကားဟလိုက်စင်မှာတခြင်းထမ်းထွက်လာတာဖြစ်တယ်။မဲ့အိမ်ကလှမ်းကြည့်လိုက်တော့အပြုတ်ကြီးမတောင်းလာဖြစ်နေတယ်။မတောင်းလာကတခြင်းကိုကြက်ပြောင်းသွို့ဆူတဲ့ပေမဲ့ပဲတခြင်းမှာအစာဆိုးမရှိ။ဒါပေတိဇက်တို့ဇလန်းတော်အခင်းကောင် ဒီလိုအုပ်နဲ့သိတဲ့လောရတဲ့အလုပ်တွေမှာမတောင်းလောက်ကိုတကူးတကပဲခေါ်ရတယ်။ကြားချင်တာမကြားလိုက်ရတော့မိတ်ကံကတပင်းကလေးသာရှိုင်လိုက်ရတော့ပါလေ။တောင်းလိုက်ရင်အမေကရေဦးနဲ့ဆိုင်တာကြောတိတိကြည်သိဆိုတော့အပြစ်ကကြီးလာပါကောဟဲ့ကြီးဆိုဧရေးစားထားတဲ့အမှုကိုဝိုင်းစိမ်မရဲ့ရေးစားထားတာအမေသိသွားတော့လာဆန်းဟဲ့ဆိုပြီးရုံးနဲ့ဆိုင်တာဧကျော်လုံးပုတ်ကေယော မတော်လားနဲ့မဝိုင်းစိမ်မတို့ဂျိုးတတာပြောနေကြရမှာဟုတ်ရဲ့လားမဲ့အေကံထိုက်ကနေတော့ဖြစ်သွားရတယ်။မဲ့အေကံနဲ့တောင်းအောင်တို့တဲပြစ်တည်းတွေ့ခဲ့ကြတာကိုများတိကြရောလားသူတို့နှစ်ယောက်ကိုများတမိ이사ထင်းကြရောလားဤစားထလို့အမိကကြောစစ်စီကြေအောင်ရိုက်တဲ့တယ်။တခြင်းကထုတော့ထုစမ်းတော့ပြိုးတို့မလာကမဒယါကိုလှန်ကပြလို့ရှိရင်ငိုပါမင်းလေဆိုရကားကအမိရိုက်တဲ့ကြောနေဟာကိုချစ်သူကိုလှန်ပြရရင်ရှက်စရာကြီး နေပူပူဝဝက်ကွဲမှာလွမ်းလအောင်ဇူလိုက်တဲ့ဝါခင်းလေးကတီချင်းလေးကိုကြားရတော့အမောတော့ပြေရတာတောသူတောင်သားတွေဆိုတော့လက်လုံးမှပါဇက်လို့ရတာလီလက်လုံးတာတော့ပါဇက်မလို့ရရတယ်များလာတယ်တချို့များထမင်းအောင်စားခဲ့ကြရအောင်မသိအခင်းရှင်ဧကန်နဲ့မိုးပဲသေးစားနဲ့ပြီးကြရတာကိုမဲအကံမြင်နေရတယ်အကိုပြောခဲ့ဖူးတဲ့နိုင်ငယ်ကချမ်းသာပြီးလူတွေကစိတ်ရင်နေကြတော့ဆိုတာဒါကိုပြောတာပဲပြေရမင်းဒီလူတွေအတွက် တဏိုက်သည်။ကုံးတရားရှိတတ်မှုကံဆိုတယ်လို့မဲ့ကံမှာစိတ်ကူးတွေရှိပါတယ်။ရွာနဲ့ရွာရဲ့ဝင်းကျင်ကဖသမြဝါး리고ပေါ့စင်းနဲ့ဝဲမေ။ရကန်းစင်နေငါစင်အိမ်မှာထက်စင်မေ။ရွာတွေကရကန်းစင်ရှိတယ်။မြအင်းနီကို။ချီပေးအထယ်ယူရခပေးပီးရသမြခတ်ခိုင်းမေ။ရွာတွေတိုးတဲ့ကလေးတွေဆိုပေမဲ့အစင်ကွက်လတ်လာကလေးရရင်တော့ဒီလခေကာလမှာအတော့မြနိုင်နေ။ໂຍသိစေမှာဆိုသွားတဲ့နေငါတဘုတ်ကို မအိမ်ကန်ကနှက်မိနေသေးပါ रे မအိမ်ကန်တို့ရွာဒီမှာရကန်းစင်နဲ့များမိမယ်လေရကန်းလုပ်တဲ့ရိုးရတောင်သူလုတ်ကိုခါချိုးချင်ရတဲ့မြားတယ်ရကန်းလုတ်ကဂရီးကဋ်များတယ်လို့ရကန်းထွက်တဲ့ကလေးတွေကငွေပေါ်ခတ်တယ်လို့ယူဆကြတယ်တကူဆောင်ဝိတ္တယုံကလဲလို့အရင်းနည်းရဲ့လို့လဲမတက်နိုင်ကြတော့ငွေရင်းဆိုင်ပြီးဝင်ငွေရအောင်မရှာတတ်ကြတာလေဖြစ်ရင်တူပါ रे ဒါကိုပဲဒီဘက်နှစ်တွေမှာမအိမ်ကန်မြင်လာခဲ့တယ်အရင်းနည်းဆိုင်မြေ ရကန်းခတ်သားလေးကိုလှောက်ခဲ့ပေမေရသည်မအထယ်ရီမျိုးကိုပို့မယ်ဒီစိတ်ကူအမေပန်းယံကိုပြောပြတော့အမေကလည်းသဘောတူတယ်အမေတို့ငငယ်ငယ်ကများရကန်းမတဲ့ရင်အကန်းလို့ခေါ်ချင်းကြတာမိကလေးများတွင်ကာလာသားရဲ့မေကရကန်းရှင်မတတ်ပါသာလို့မိကြတာမတတ်ဘူးဆိုရင်လူပွားဘာလာလောက်တာတော့ဆိုရဲမျက်နှာနဲ့ကြည်တာအမေတို့ကေတီတင်လိုက်ရတဲ့ဝါပချင်းနဲ့တင်လိုက်ရတဲ့ရကန်းရှင်မ ကြိမ့်ကြိမ့်မော်အီအမေပိုင်းပြောတာကိုမိန်းကံကစိတ်ဝင်စားနာထောင်နေခဲ့ဘူးတဲ့လောလောဆယ်မအိမ်ကံတို့ခင်မာတော့ဝါမချင်းနဲ့ကိုတင်းကြတော့ဝါဆိုင်တဲ့ရွာ里မဟုတ်လားမုံမီယာတော့လေတင်းကြရတယ်ချင်းသာတောင်းကိုစန်စုတက်ပန်းပန်ထမင်းကြီးဝက်ပီးမိန်းမကြီးရိကချင်းနကန်းကမကရေးပြကြတဲ့လက်တွင်မွဲဖြစ်တယ်။မိန်းမကြီးရိကချင်းသာနဲ့စရင်လေးငါယောက်ထိမရလို့ပြောတာကြားဘူးတဲ့ ရတမင်းကြီးရသူမင်းကြီးနဲ့ရာခင်းရှင်တာဖိုးအောင်ကျော်ရဲ့အစ်စ်ဆန်လမ်းမှာမနာလိုသူကုန်းငေါောက်တကြီးသားကတိုက်တာကြောင့်ဘုရင်ကအဟုတ်ထိန်ကဖိုးအောင်ကျော်ကိုဖမ်းစီရင်ဖိုးအောင်ကျော်ကမ်းမစော်တွေပြုတ်ကျပြီးတရားကနက်ပြတဲ့ကမင်းကြီးလေရကန်းခက်ရာကရှင်ကွင်းလာကြတဲ့ရင်လိုဇကားရှိတယ်။ဟုတ်တော်ရှိမဟုတ်တော်ရှိမိတ်ကံတို့ရွာဒီမှာရကန်းရှင်မှာနတ်ကိုတင်ကြမြတ်ကြရပါတယ်။မမကံဟွန်မာလီ ကြည်တော်ကအเจ้าဆရာကြီးရဲ့ဖိုကိုလမ်းပြတော့ဝါကောင်ရင်းကမိန်ကန်နဲ့ဉိုက်လိုက်တယ်။ကြည်တော်ကအเจ้าဆရာဆိုတော့ဆရာလေးကိုတောက်ထိန်ပေါ့။ကသိန်းဆောင်တော်မှာပေါက်နေတဲ့တနပ်ပင်ကြီးကနေမိန်ကန်ကိုစောင့်နေရလှမ်းမြင်လိုက်ရတယ်။မိန်ကန်လည်းဝါရီကိုခြေဥ်လှမ်းပြီးတနပ်ပင်ကြီးကိုပြေးလာခဲ့တယ်။ဆရာလေးကဝါကင်းနဲ့အဲ့ဒီလိုက်လာတာကအကြောင်းတစ်ခုရှိလိမ့်မယ်။ဖြူဆရာလေးယူနီတောင်လေးဘယ်လာတာတုံးတော့ ဆရာလေးကိုတောက်ထိန်ကိုရွာတွေကသိနေကြပါတယ်။ရွာကအပေါင်းအချို့ကြည်တော်ကုန်းကိုအပေါင်းတတ်ကြတာရှိပေမဲ့တယောက်စားနှစ်ယောက်စားတတ်မပူ။မဲအက္ကန်တို့ရွာဒီမှာဘုန်းတော်ကြီးကျောင်းလေးကိုတော့အားကိုးကြတဲ့အ <li> ရှိတယ်။ခိပညာကိုတက်စေလိုသူတွေကတော့ဆရာလေးကိုတောက်ထိန်ရဲ့လောကတက်ကျောင်းကိုပို့ကြတယ်။ဒါပေမဲ့ဒီလိုအသိစိတ်ရှိသူကလည်းအရှားသား။မဲအက္ကန်နာကိုရောက်လာတော့ဆရာလေးကိုတောက်ထိန်ကမျက်လုံးကြီးပြူးကြည့်နေကြတယ်။ တကြည်သည်မိကကိုရိုင်းဝါကောက်နေသလားဆိုရဲမျက်နာပူရလောင်ရတဲ့အထိဖြစ်သူတိုက်ပုံကြီးကိုမချုံအတွင်းကြီးကဟားနေတဲ့နေရာတွေမှာဈေးချောင်းတွေမြင်နေရတယ်။ထောင်းခနဲ့ထလာတဲ့ပြုပ်စိနန်းကလည်းတော်တလင်းနေနဲ့မန်းဆက်သလိုဖြစ်နေပါတယ်။ဆရာလေးကိုတောက်တီးရေဘွားကိုမေကန်ကတည်တည်ကြာကြမသိပေမဲ့လဲအတိုင်းမီရတော့ဘွားတစ်ခုလုံးမြုံနံကဖိဖိတိတိနေရင်ပေးရထားတဲ့တောင်းမကိုခြေပေါ်ရှာသူဆိုရလာတော့ တဘောပေါက်ပါတယ်။ဆရာလေးရောက်လာကမှာမအိမ်ကန်တို့နေတယောတိုင်းပြည်ရဲ့အသိဉာဏ်ကျေလာကြသလိုမျိုးကြီးလူငယ်တခင်ပေါက်ဆောက်ကလေးတွေမှုလို့ပြွင့်လာကြတယ်မအိမ်ကန်သိပါရီ။အထူးသဖြင့်ဆရာကြီးရှိနေတဲ့ကြီးတော်ကုန်းရွာကမှရွေးပြီးစာတင်ချောင်းတချောင်းဖွင့်လင့်လာခြင်းကပဲဒုမမအစင်းယုံရဲ့လက်ထက်တစ်ခုအဖြစ်တည်ဆောက်နေတာမဟုတ်လား။အနီနာရွာတွေကလည်းဆရာလေးကိုထောက်တဲ့ကိုပင့်ကြဖိတ်ကြကဧကန်ကျစကားလက်ဆုံကြကြ လက်ဆောင်ပေးကြတာတွေရှိပါသေး။ဝါကင်းတွေကနှုတ်ဆက်ကြသူတွေကိုဆရာလေးကတုံ့ပြန်နှုတ်ဆက်ရင်းအရေး့ကိုကြားတဲ့နေရာထိဆုတ်သွားတာကြောင့်မဲ့အင်ကလည်းလိုက်သွားရပါရဲ့။မဲ့အင်ကဝါကင်းနဲ့မေးစိုးလို့ကျောက်ကလိုက်လာတာ။ဘာရယ်မဟုတ်ပါဘူးဗျာ။ဆရာတော့ကိုသတင်းစာတွေလာပို့ရင်ဝင်လာတာ။တကင်မြတ်တာကလူကျုံမှားလိုက်တယ်မဲ့အင်ရဲ့။အကူကမှားလိုက်တယ်ဆိုတော့မဲ့အင်ရင်ကလေးလက်ကနေပြစ်သွားရတယ်။အကူမြတ်တာကမြင်းချံကိုရောက်နေလား။ တကယ်မြတ်တာကရင်းနှင်းချော့မမာရှိတယ်မိတ်ကံနှုတ်လိုက်တဲ့ပြစ္စည်းရရတယ်လို့လဲမှားလိုက်တယ်ပြီးတော့ဆီအလီကတိုက်ပေါ်အင်ကြီးတဲ့ထိုးထည့်ယူလာတဲ့လက်ကမ်းမွာကိုထုတ်ကမျက်နှာကိုတုတ်တယ်စကားတခုပြုတ်ခတ်နေပုံလဲရပါရယ်ပြောပါဆီအလီအကိုကဘာမှလိုက်သေးလဲမိတ်ကံရဲ့အဖေတကြီးမင်းကိုလာမယ့်ယူကဝဲမှာဝင်းဝင်းပြိုင်ဖို့မိတ်ကံတို့သားအမိကအတက်နိုင်ဆုံးနားချပြီးကြပါလို့လီလီနှဲ့နှဲ့မှားလိုက်ပါတယ် မေဂန si si e ok so ်ဝမ်းနေပဲသားနော်အခုဟာကအင်္ဂလိပ်တွေကိုကျုပ်တို့ကပြန်ချကြတော့မယ်။ဆရာလေးဆရာကိုကြာတော့မေဂန်ရင်ဘတ်ကိုလက်နဲ့ဖိထားလိုက်မိတယ်။ဖယားဖယားအင်္ဂလိပ်တွေကိုအခုတို့ကပြန်အခန့်ချကြတော့မယ်ဆိုတော့အင်္ဂလိပ်ဘတ်တော်ကဖြစ်နေတဲ့အဖေ့အတွက်မေဂန်စွင်ရပြီ။ဒါဒါဆိုရင်အဖေ့အဖေ့အတွက်အဲ့အကြောင်းတကင်းညတ်တာကမေဂန်ကိုတိုးတိုးတိတ်တိတ်မှာလိုက်တာပဲ။နာမယ့်တကြီးရုပ်ောက်ပဲမှာ တကြီးမင်းဝေပြိုင်ရင်တော့ဘာမှပြဿနာမရှိပါဘူး။တကြီးမင်းဝေရွေးခံလို့တကြီးရာတို့ပြန်ရရင်နောက်ထပ်လင်းနေအ ෝජ ထုတ်ရအောင်မေ။အဲ့ဒီလင်းနေအတွင်းတိုင်းမိမာအရေးကြီးစပေါ်လာနိုင်နေမိန်ကန်ရဲ့ဒီဒီကအရေးကတော့အေးမဲမဟုတ်ဘူး။ဆရာလေးစကားဆုံးတော့မိန်ကန်ငိုင်သွားကြရတယ်။အဖေတကြီးမင်းရာတို့ကိုမမက်ပေမဲ့အပြောရခက်လာတဲ့အဖေကနားချဖို့ဆိုတာလွယ်မလွယ်ပါမလား။တားဘော်ကိုဆိတ်လျှော့လိုက်ပြီးဆိုပေမဲ့ အဖေရဲ့မန်နေကမကြသည်အမေပန်းရုံကတော့မဟိတ်ကန်တိတ်တိတ်ချာချာပြောပြရတော့မဲကျုပ်ကတော့ရွာဒီဘက်ပြန်လာခြင်းမှလာရတော့မတခြားတောင်ဝင်ပြီးကြာမလို့လိုကြာနေရပါပဲဆရာလင်းကုတောက်တိုင်ကရွာကိုထားခေရအောင်ပါလေစီမချမ်းမသာရှိပုံမရဒီရွာမှာတတက်လုံးထားရင်တတက်လုံးနေမပြန်လာခဲဆိုရင်လေငောက်ခနဲ့ထပြန်မဲဆိုတဲ့ခန်းစားမှုသာရှိပုံရပါတယ်ဓု့မှာအစုံကစေးသည်။ ตั้วหยုံนะโซเรตบ๊ีหลาดาพี่หยินจีหลอก้องเจ้ากู่ไปห่ารมาบ่อဟုတ်လားเซียหลีแม่ไอแกงကကောင်းแน่บ่อล่ะรอกูเมิไล่ตาผิดติอภွင့်จี้พွင့်มีกามาเจ้าเซียบ่เปลี่ยนค๋อมဲโซรอเจ้ากะลี่พွင့်เซ็งกะอูโกไรลาหยอกเคร่าโกตริยากะหน่ำม้วมมีบาริเซียหลีกะรอเป๋นใจ๋หนีเด่เม่นนาโกလက်ไก่หมัวเน่พี่ต๋องชิงกะแม่ไอแกงโกเปียงจี้หนีเด่บ่เปิบป่าวแม่ไอแกงเยเจ้าหมิศีแลเจ้าเซียตาหยอดหลุดจ๋าบาหลีเม ကျို့သူเจ้าတွေကဘရောမမပိတ်ဘူးဗျစိတ်သားချဆီယာလီကအတန်မြင့်ပြောရင်ကမဲအေကန်ကိုနှုတ်ဆက်တယ်ကသိန်းစုံကိုဖဲ့နေကဆက်ဆိုင်ဆက်ဆိုင်နဲ့ထွက်သွားတယ်ဆီယာလီကိုလမ်းကြည့်ရင်ကမဲအေကန်ရှင်နေအကူလဲတည့်ရတပားမှဒီလိုနေရှာလီမလားလို့တွေးမိကဆီယာလီနောက်ကိုပြေးလိုက်မိတယ်ဆီယာလီဆီယာလီအိုးအကူနဲ့တွေ့ဦးမလားလို့လီမပြောနိုင်ဘူးမဲအေကန်ရဲ့အင်းတွေ့ရင်လည်းတွေ့နိုင်ပါရဲ့ ပါမချင်းလို့လေအခွေတားရင်ရွာကိုပြန်ခဲပါအောင်လို့မှာလိုက်တဲ့ကြောင်းပြောပြပါတော့ဆီယလီကောင်းပါပြီ။ဂန်းသွားမယ်နော်ဆီယလီကိုတော့တိမ်ပြန်သွားပြီ။မအိမ်ကန်ကလှဲရီပေါ်မှာမမောက်ကြီးဖြိုးနေတဲ့ဝါးလေးကိုငေးရင်းအကိုကိုလွမ်းလိုက်မိတယ်။အဖေရဲ့မိရဲ့အကိုရဲ့ကံကလေးရဲ့အတူပြန်နေဖို့အခွင့်လမ်းမှရှိပါဦးမလား။အကိုတို့တူတွေအင်္ဂလိပ်မြင့်တဲ့ပြူတွေကိုခန့်ကြကြတော့မတီးဒီလိုဆိုရင်အကိုကတော့ ပင်ရာကနိဘလောတာဝန်နေရှိနိမလဲစိတ်ထားမြင့်မြတ်ပြီးတိုင်းမိနဲ့လူမျိုးကိုချစ်တဲ့ကိုစောင်းကြုံးရံဆက်ရွာအုပ်တကြီးမင်းဥဒထန်းရဲ့တားမြေယာတွေတန်းနေလညိုးထုံးမလဲပိုင်းဆိုင်နေဘိုးမွေဘွားမွေတသက်စာမကောင်းကျဲဝါတဲ့မဲအိမ်ကန်တို့ဒရေကိုကြောခိုင်းပြီးသူယောက်ျားသူလို့နေတဲ့တခင်မြတ်တာတနေ့တော့အကူရွာကိုပြန်လာမှာပါလိလို့မဲအိမ်ကန်ကမျှော်လင့်နေတာပဲ တရင်းစိုးတကြောင်မမူလီကလေးကင်းတော့တောင်သူတွေတတ်ရှုခြင်းကလေးရရီမဲ့အိမ်ကန်တို့တွေ့အလုံးရှစ်သမျမိမ်မမှန်သမျဝါရီရောက်လာကလေးကမနာချရတော့မဲ့အိမ်ကနာမအိမ်နော့ပတ်ဩစာပင်တော့ကလေးမိနှော်ကိုရှင်ကတင်းပြန်ကြည့်ထုတ်ပြီးရကန်းနှစ်စင်ထပ်ပြေးတယ်။ဒဇင်ကိုရွာရကန်းလက်သမားကြီးဗာကြီးစုံနဲ့တီးတန့်စင်ယူတယ်။ကျေးဥမေအရင်းကြညုံကိုရကန်းကောင်းထကလိုတဲ့နေရာတွေမှာတင် जा ပြပါစေတယ်။ ွားပွင့်ဖူးဖူးတွေကိုကြည်ရင်မဲ့အိမ်ကမျက်စိထဲမှာရကန်းစင်တွေကထွက်လာမဲ့ရွာတွေကိုမျက်စိထဲမြင်နေတဲ့ရွာတဲ့ဖြင့်တဲ့ဆိုတော့မာလိချင်းကျုံကားကပေါ်လည်းပင်တာဖက်တာနဲ့ဘူးသီးပိတ်လိုမြုပ်ပိတ်တွေကိုမှတိုးနိုင်ပါမလားဆိုတဲ့စိတ်ကလေးတော့ခုနေခဲ့ပါတယ်တပတ်ကလည်းတိုးတဲ့ကလေးတွေလက်ရကန်းထဲကလေးတွေကလည်းညနာငယ်စရာတော့မရှိဘူးလို့တွေးမိတယ်အသာအယာယာရှားပါနေရဲ့ခင်မရကန်းဖြစ်တဲ့တွေသာအများစုနဲ့ လလမိနိုင်နာကိုတော့မဲ့အိမ်ကရုံမာတယ်။ဘိုင်းတောင်တွေကိုအိုးအိုးစန်းစိုင်းထားမှဘိုင်းလိုက်တွေကလေမလွင့်တော့မပေါတောင်းနေတယ်ထဲကြစံဘိုင်းငောင်းကြောက်ပြရတဲ့ဟိတ်အကြီးချညိုကိုယ်တိုင်းကရကန်းတစ်စင်းမှထိုင်ကဆန်နူနာရက်ပြရတယ်။ရွာမှာရကန်းခက်ကျင်ဒီကလေးတွေကရှာရမကန်လုံစီလုံလို့မဲ့အိမ်ကောင်တော့မှတောင်းစီအောင်စီစဉ်ပေးနေရတယ်။ခတ်နိုင်လီပဆက်မြင်ရလီဆိုတော့တဝန်းတကားတော့အစီအမရပါလေ။ မဲကံကငိုအပိယအမေရောကလွကျင်တာလောက်ရောလို့လှွတ်ထားကြတာတော့မဟုတ်ထိမ့်ကြကြတာတော့ရှိပါတယ်အထည်တွေထွက်လာပါဗိတဲ့ငင်းကြံကိုသွားပြီးရောင်းဝယ်ဖောက်ကားလုပ်ရမယ်ငွေကြီးအပေးယူနေရှိလာမယ်မိမပြိုကလေးတောင်နေနဲ့ဦးစီယူစောင်းလိုရာမှာကိုမိဘများပြပီစွရင်ကြတယ်စွရင်နေတဲ့အဲဒီမှာမလောက်အောင်လဲပါပါတယ်မဲကံရယ်ညို့ညီးရေနေမိဘအိုးရဲကထမင်းတလုံးငုတ်တုတ်ထိုင်းစားစမ်းမအီး နက်ကြီးတွေကလည်းမကောင်းဘူးနော်ညီတော်အတင်သေးသေးထင်းတာပဲမလောင်ရဲ့ကျုပ်ချမ်းသာမှုမှာຫມုပ်တာရွာကဆင်းရဲလို့ကျုပ်ကထားလို့ရတာပါရွာကလူတွေဝမ်းဆင်းအောင်လို့ကျုပ်မကြွေးနိုင်တော့မှလက်ကြီးဆုံးပြထိုင်နေရတာတည်းစာရင်မိန်းကလေးတွေတဝမ်းတကားနှက်ကြပါစီဆိုတဲ့စိတ်နေပါတော့အီးပါအီးပါတခင်မြတ်တာနှမရဲ့အီးပါမလောင်ကဒီလိုပြောတော့မိအကံပြုံးမိရတယ် အတယ်ရီကိုမြင်း chainId လောတော်သိင်ချိန်မှာအခုနဲ့တွေ့ရင်ကောင်းမင်းအဖေကတော့ပွဲစားကြီးဦးကျော်ကောင်နဲ့ပွဲကြော်တို့မြမေတို့နဲ့စက်ပြားကကလွင့်ရေးဘာမှမပြော။တမီးပြော်ကဒီလိုလှုပ်တွေလုံနေရတာကိုပဲအာရကြီးနဲ့ရှီပုံရပါလေ။အမေပွဲယောက်ကတော့ပွဲစားကြီးစနီးမောင်နဲ့ကိုယုံကြည်စိတ်ချရကြအောင်မဲ့ငကမမွေးခင်ကလေးကရွာသီးနယ်นี่အတွင်းနေကြောင့်မိတ်ဆွေရင်းနေဆိုတော့လူမတက်တော်မှလက်ပတ်ထုပ်တတ်မှဖြစ်ကြ။ ပာဝေလလိုယဒနာသုံးပါကိုကြီးစုကိုတောင်အမိဖို့လိုချောင်ပြောပြရှာပါတယ်။မိန်ကန်းကတော့အတရည်မြင့်ချန်ဈေးတွင်မထက်အကိုနဲ့တွေ့လို့တဲ့ဆက်လဲပါပါတယ်။ရကန်းရှင်မမာကျက်တော့诶ဒီနေ့ဝါပေါက်တီရလိုက်တာမနည်းပါဘူး။ဝါဖတ်လေးနဲ့ချင်းညာောင်ကြီးတဲ့ငုတ်ကဝါဖန်ရင်နဲ့နှင်းခင်ကပြောတယ်။ရကန်းရှင်မမနည်းစီကဝါခင်းဆောင်တဲ့ဖိုးဟာတော်နဲ့အရှင်ပြီလိုနေမှာပေါ့诶ဓာတ်တဲ့ကျူးနင်းကြသလား မမခေင်းနဲ့ကိုသားဆောင်တို့ညံကြတော့မှလေတော့ဒီရသေးပဲတဲ့မိန်ကန်ကဘိုင်းနောက်ကလေးလေးစီရင်ကနှဲ့ကိဇာကိုနားဆွလိုက်တယ်။မမခေင်းကတော့မအိမ်တော်ပြိုတော့မှာပါလား။ဒါဆိုရင်ရွာကကွန်းတော်ကိုင်တဲ့ရွေးကိုရွေးရတော့မဲ။မိန်ကန်ကသူသိလို့တဲ့ချက်ကိုမေးလိုက်ခြင်းပဲမဲ။မေးလို့မကောင်း။လို့ကျင်လာဆက်ဆက်ယို့လို့ထင်းကြရောမင်း။လာမဲလူမတို့ရကကွန်းတော်ကိုင်တဲ့မြင်အောင်မပေါ်တော့ကြဲဥ့ နှင်းခင်ကစကားလန်းဆာလိုက်တော့ကျေဥကိုလေးဇက်ကနေတောင်တွွန်သွားရည်နှင်းခင်ကအယိုးကန်အတိုင်းမေးလိုက်တာဖြစ်ပေမဲ့ကျေဥကစကားစာမရှိခြင်းတော့လင်းပြော်ကလေးနဲ့စိတ်ဝင်စားတဲ့ပုံပြရည်ပြောတတ်ပေါဟာရွာရဲကရွေးကြပါမောဤတည်ကြပါသည်ညီရောငာရောကုန်းနောက်ကမဖြစ်တာတော့အလူကလည်းဝေးပါသေးဤတကူးမှာဆိုတော့ဒါရီဘယ်သူမှကောင်းတဲ့ထင်ရပါကိုင်ကိုင်ကောင်းပါဤစကားတွေများမနေချာနဲ့လောက်စရာရှိတာတွေ့အောင်လို့ကြစမ်း မလောင်း nga ဝင်ငေါလိုက်တော့နှင်းငင်ကဇက်ကလေးပူသွားရည်မလောင်းနောလေးလို့စရာညဘက်မှာပိုင်းငင်ကြရအောင်မင်းအကြီးချညုံကတောင်ရမြောင်ရကလက်ရကောင်ဖြစ်နေကလေးတွေယူလာပြီးမိန်ကန်ကိုနမူနာပြရည်မိန်ကန်ကတတဲချင်းယူခြင်းရင်အစင်ငေါအထဲကောင်ကလေးတွေရွှေတယ်အတိုင်းချင်းမင်းနေမပူဖို့တပီချင်းပေါ်ပြီးချီလန်းရှင်းညိခွဲခြင်းကိုစီးဖို့ရခေါ်ကြတယ်ကန်းကရော့ရကန်းတဲ့အနာသားတွေကိုခေါ်တယ် အနာသာပြပြထက်ထတသက်ရက်ရှိမှအထေခိုင်းနေလှရီစီယောကံယောတည်တတ်မှုရှိမရှိအထေခိုင်းကြည့်အောင်နဲ့မိုင်ကံတည်ပါရီမိုင်ကံငွေစင်းတောင်းကြည့်ကြတဲ့ကအမိပိုင်းုံနဲ့အရေးကြညွန်းတို့ရကန်းခတ်တယ်နားနေခဲ့ရသူမဟုတ်လားအရေးကြညွန်းကစီပေါ်နီနဲ့ကန်းခတ်နီတွေမှာကျွမ်းကျင်နေစီကံကောင်းတဲ့ဆိုတာတအားကိုခေါ်တာပေါ့ဤစီပေါ်တက်တော့အထေမှာရေးစီကြောင်တို့ချီတိုချီကြတော့မပါဘူးကံကလေးတက်ရတော့အနာသာကပြပြထက်ထရှိတဲ့ လူမလဲဒီလိုပဲအေးရဲ့စီကဲကောင်းမှလူဘိုတန်ဖြစ်ရတာအေးအကြီးချညုံပြောမှစီကံဆိုတဲ့စကားတည်းပဲကိုမဲ့ကံနာလေရတယ်ဒီရက်တွေထဲမှာမဲ့ကံမအားရပါရကန်းစီမှာချီတန်းစင်နိုင်လုံးမရတာမလွဲလဘိုင်းငင်ရချာရရချီစာနေရစီဆူရနဲ့အင်းရှိလူကောအနာမနေရငင်းကြံကောအထဲသွင်းမှုကလောက်လောက်လလားထဲထဲဝါဝါကလေးတော့ရှိဖို့လိုတယ်လီအဓိကကတော့ လူကြိုက်များတဲ့ပီနီချန်းနဲ့ပီနီချောတဲ့တွင်နေရပါတယ်။ငါသမီးမင်းစီတင်ချင်းလားဆိုဧအဖေဒီရတဲ့အားပါပြီ။ငါသမီးတင်ချင်းဧအဖေသိမေ။ညစာထမင်းဝိုင်းမှာအဖေကပြောလာတော့မဲ့အေကန်နာမအံ့အားတင်သွားကြရတယ်။တင်ချင်းတော့တကယ်ကိုစိတ်ကလေးရှိလို့ပြောလိုက်တာပဲမယ့်အဖေကတကယ်သိမေဆိုတဲ့အခါမဝေမဖြစ်နေပါရီ။ကုန်းနောက်ကိုင်းမှုရှင်ကုံနီရသူမဲ့အေကန်ဖို့မင်းကြီးနဲ့တလွားလွားဆိုရင် ကြောက်အမေကောင်းနိုင်ပါမလားရွာမမိကလေးမျက်စိတာကမရှိသလောက်ရှားတယ်။လီးပတ်သွားမတ်သွားလမ်းတို့သွားကလေးအရင်သိရမယ်။ပီးမှလီးပတ်ခွားဆုံးပြီးကလေးစီကြည့်ပေါ့။ငါသမီးစီးတဲ့ရင်တော့အဖေကညစ်ကြက်ကညမပေးမပြ။တော့သမီးကအပြုတ်ပေါက်ကလေးမဟုတ်တော့ဘူး။တကြီးမင်းရဲ့အပြိုကြီးဖဖဝေးလာပေါ့။ညကြီးနဲ့မတော်မအောင်တော်။အမေပန်းရုံကဝေးပြက်လိုက်တယ်။အမေပန်းရုံကတော့တရှောင်းလုံး အဲ့ဒီအဲစက်နေလာခဲ့တဲ့တမိမိုင်ကံကိုအခုလိုရွာနဲ့ရန်နဲ့ထတဲ့ဝင်ဝင်ရှိလာတာကိုပဲဝမ်းသာနေပုံရတယ်။ဝိုင်းတိုင်းထဲမှာလူတွေတယုံယုံလောက်ကြ၊ဂိုင်းကြ၊ဆိုချအောင်ကြ၊စားကြတော့ကြတာကိုကြည့်ပြီးညဆူပကောရဲ့လို့ချိန်နေပုံလဲရတယ်။တောဆူမှာမြို့ဝတဲ့တယ်။တောရွာရိစုပြပါမှာမြို့ပါချမ်းသာမယ်မဟုတ်လား။အောင်မယ်ပြမြင်းစည်းတဲ့ဆိုတာတက်တိုင်းရောမောကြောင်းမရဲ့မြင်းမော်တစီနေမှာမှမဟုတ်တာ။ တဲ့တဲ့ပညာအပြဘာမတ်လို့ရောအဖေကမလျှော့ပါမဲအေကန်ကပါအကြောင်းရှာပြီးညရတော့တယ်မဲအေကန်ရက်တွေမြင်းချန်သွောင်းသေးရမှရှိသေးတဲ့အဖေရဲ့မအားသေးပါဘူးရှင်ရော့ဗျာဘာဆိုင်လို့ရောညကြီးတွေကဂုံးနေကနေခေါမထွက်သေးပါဘူးအိုက်မှာတော်ဗရဲ့များဖြစ်နေပါလေသူ့ကိုမမျက်တာလာမှတင်မေးပါလိမ့်မယ်တော်အမေပန်းရုံကအကိုကိုထိပ်ပြလိုက်တော့တကြီးလဲငြင်းတော့တယ်တားကိုပဲတရရလူလား အဖေမြင့်ကအိုးစာသွားလိုက်တာအသက်ရွယ်ကလည်းထောက်လာတော့အဖေကခေါင်းနှငးတော့မသွက်တော့တာနဲ့ပါသလိုတားတော်မှောက်အတွက်ရတမိဖြစ်နေရှာလဲပါလိုက်မိဒီဘက်နှစ်ပိုင်းနိမှာအဖေကလူရော့စိပါကြာသွားခဲ့ပြီမြင်းကြီတနက်တလတ်နဲ့ရာဦးကောပ္သိမ်းမထွက်နေတော့တာမအိမ်ကန်တိပါတယ်တမင်းကလေးမအိမ်ကန်အပြိုဖြစ်လာပြီးနောက်ပိုင်းဝိုင်းတိုက်တဲကိုလူသူရှားပေါက်တော်တော်လျှော့သွားခဲ့တယ်အိဟားတိုင်းရင်းပြည်ကမตายရတဲ့အထိ မမက်တာကလည်းဘယ်စီများရောက်နေမနာမသိရဘူးမျိုးချောင်တောထားမိတာတော့မှားနေပြီလားဟာဖေးယီမွေမခံယူချင်တဲ့လူမှဘတ်နဲ့အင်္ဂလိပ်မင်းကိုသွားပြီးအန်တို့ကျင်းကိုရပါမလားနှိသိန်းဝင်မင်းချင်းကစောင့်လိုက်တာတော့မရခဲ့တဲ့ဟာဟာအခုကနှိသိန်းဝင်မင်းကမှုတ်တော့ဦးဖေးရဲ့တတိုင်းပြည်လုံးကလှုပ်တဲ့ကရောက်ပြီမဲ့အေကန်စကားကြောင့်ဥဒထဏာမသမင်းဖြစ်တဲ့ကူနှံ့ကြည့်မိတယ်။ပြီးတော့ပြုံးနေအားရပါရအောင်တော့ ဟေးငါအိမ်မှာသခင်နေသခင်မတွေကြီးပါလားဟငါကောလဲနားမဲ့တကြီးပဲမဝင်တော့နဲ့တဲ့တာမီနေအောင်စလုံးနားချနေလိုက်ကြပါおများဒါညီတို့ကသခင်မြတ်သားကတင်တာမဟုတ်လားငါမသိဘူးမှတ်လို့အဖေကမဲ့အိမ်ကန်ကတန်းတုံးနဲ့မောကြည့်လိုက်မိပါတယ်ဒါរីကိုအဖေသိနေပုံထောက်တော့ဓမ္မမအစီရော်အတွက်မဲ့အိမ်ကန်အလူငွေထဲတာရီရောတောင်းနဲ့တွေ့ကြတာရီပါသိများနေပြီလားလှကလေးနဲ့မဆိုင်မောက်တော့ လူအကားကုန်းတချုံချုံဖြစ်နေလို့တို့တို့ကပြောရတာလူကနဲ့တိနဲ့ရင်လဲတွင်တနိုင်နဲ့ကိုကိုကိုအိုတယ်မထင်သေးတာများအမ့်ပါရတောဒီရွယ်ကဆီရော့သင်ငယ်ကြီးခွေးရတော့မယ့်အွယ်တော်စိမ်ကြတော့ကြုံမလဲဥပုဒ္တနည်းနဲ့ဝင်းနေရတယ်တပေါင်းလာရှင်ကြီးတင်တို့အလူမတော်တော်လဘဝွေဖို့စင်စန်းတကြီးကပြုံးရင်ကျုပ်ကဘိုက်ပြောတီဗီကားလိုက်ဆဲမေတော်အမေပန်းယောက်ကထမင်းမကန်နေသိရင်အဖေကိုတော်လဘဝွေခိုင်းနေရကို မေဂန်ကြားလိုက်ရတော့စစ်ကတခြားရောက်ရပြင်းနေအကြီးကြီးတဲ့နှောအလူမတကူလားဆိုတော့ကြား၃လီလောက်လိုတော့တယ်ရွာကကုန်းနောက်ကန်အသေးရွေးမဲ့တန်းလေးမကြားရသေးဩော်ကုန်းနောက်ကန်ရဖို့များခဲရင်လိုက်တာဝါသီးကဝါကဂွန်ဂွန်ကချီကင်ချီကင်ကနေအထင်ပြရတာကမှလွေသေးဝိုင်းတိုက်တင်းမှာဂွန်စာကလေးတွေဝိနေကြတယ်မေဂန်ကဂွန်စာကလေးတွေကိုငေးရင်းသူ့စိတ်တွေလဲလွေမျောနေကြတယ် ချစ်ခင်နေစူးစူးနေကြတဲ့မလောင်တို့ပဲစီကတအားရှိတဲ့နေကြားနေရတယ်။အဖေကလေးထမင်းစားပြီးကြတဲ့ကကွပပြပေါ်မှာကြောဆက်ရင်ဗာရီတွင်းနေတယ်မသိ။မိကလေးတတိုက်စီကသချင်းနံလွတ်တက်လာတယ်။သချင်းနံကိုကြားတော့ကွပပြပေါ်မှာလှဲနေတဲ့သူကြီးကငှက်ခွနဲ့ထားတယ်။မိကလေးရဲ့ဘက်ကမမြင်ရပေမဲ့အတန်ကိုလှန့်ငဲ့နေ။အာမပြားဗာသချင်းများတို့ဟာမိကလေးပြနော်မအູ້မချွကာလာကလေးညားပြ။ အဖေ့စကားကြောင့်မိတ်ကံတော်မှပြုံးမိလေးပါရယ်တပောင်းတလီရောက်ခဲ့ပြန်ပြီအော်အောငတ်တဲ့နေ့တရရလုံးဟိုကားတီးကအော်မီလေးရရှိကြတယ်ရဟောင်ရွက်ကျင်တွဲဝဲကျည်လင်းလို့ပျင်းနုကလေးတွေထိုးစားပြနေတဲ့တပင်ပန်းမင်ကလေးတွေကမိကိုရေဆိုင်မှုအသိင်ပြနေကြပြီရွာဒိတ်ကသရဖီပန်းမင်ကြီးပင်လုံးကျို့ဝါဝင်းပြီးအနှံ့တွေတော်မှတင်းကြိုင်နေရရှိတယ်မိတ်ကံတို့အင်းရှင်မှာလှဲတုံးစီကအစင်းနှိဖြစ်ပြီ မိုင်ကန်ကျေးဦးဖိုးထုံနဲ့ဖိုးကူတို့ကလှည့်တည်းစီအထည်တုပ်တွေနဲ့တုံးလက်ဆောင်တွေကလှည့်တည်းစီစာဦးစာခွက်တွေနဲ့တကြီးမင်းတပည့်ကြော်တွေကလှည့်တည်းစီဖိုးထုပ်မင်းလေးကရှေ့ကထွက်နောင်လေးမှာတန်းကြော်တို့၃ရောက်ပါလိမ့်မယ်ထမင်းစားတော့ရာတော်စရဲမှာစားကြနှွားတွေညာကြကွာမြင်းချံကိုနေနဲ့ရောက်ရင်ပြီးတာပဲတကြီးကထမ်းပလဲ့ကလေးထိုင်မောထိုင်ရင်စီမံနေရဖြစ်တယ်။အမေပန်းယောက်ကတော့မိုင်ကန်ကိုမှားဆရာရှိတာရီမှားတယ် မစရာရီကလည်းများတာတမီပွဲကတော့မမြမေကိုတိုင်မို့တော့တမီရဲ့သူတော်ကောင်းนี่ပါဈေးနာကိုက်ရင်လေအကြွေးချမ်းတဲ့လောက်ခြံရောင်းခဲ့ပေါမမြမေကိုအဆက်ခိုင်းဆရာတော်ဘုရားကြီးចောင်းကိုတော့လူပဲအရှင်ဝင်ကက့်ဦးစင်းဦးခင်မင်းသားကိုတွေ့အောင်ရှာပြီးအโจကြောင်ပြုတ်ပြီးလှခဲ့ရက်တွေလဲညောင်းမနေနဲ့နော်တမီအမေတို့ကတော့သွားကြတဲ့ကပူရတာပြန်လာမှဟင်းကြရမှာနော်မမြတ်တော်ကိုတွေ့ရင်လေအင်ဂျင်นี่ပြော့ပြပေါဤ ကျောင်းလေတလေမျက်နာလာပြအောင်လို့ပြောဖိအီကတွေးရင်ရှာသားလဲပြောတကြီးရွေးလေးကလည်းဝန်ပြိုင်တော့ဘူးဆိုသားလဲတေချာရှင်းပြကြားလာသမီကိုပိုးငွေနဲ့မလောက်အောင်ကလည်းဒါတွေကိုမែងငန်စကားနားထောင်ကြဖို့မှာတယ်ကျေဦးကမြင်ချင်လိုက်ရမှာဆိုတော့မျက်နာကိုမှုန့်လျောက်ခြေသားပါတယ်မတ်တဆင်းရင်မုန်းနှက်ရှိကလေးနဲ့တရဖီပန်းကုံးကြီးကိုသရုံးရှိပန်းနှားလိုက်သေးတယ်အကြီးချာညွန့်ကလည်းသမီးပြကိုတေချာချာအပ်တယ် ညမှာပြောက်ကြိုင်ခဲမှာသိုးသာမုံမလဲနဲ့လူတော့ပူပောင်၏နှဲတွေထွက်လာကြပြီ။ဘွားနေကြလန်းဆိုပေမဲ့အိမ်မကြီးအောင်းရရသူဆိုတော့မဲ့အေကံပြောပါတယ်။ကျေဦးကတော့မြို့ဆိုရာကြီကိုတွေးပြီးစိတ်မောနေပုံရပါတယ်။ငါတော့ညီကော်တို့သာလိုက်ရတဲ့၏မော်တော်ကြက်တဲ့ကြီးကိုရကိုပဲအသက်ရှူချောင်းနေ။အဲ့လိုဆိုလို့မဲ့အေကံကရီရသေးတယ်။ဟဲ့ဒါဆိုရင်ညီမျိုးသားနေရရင်ဘယ်နဲ့လုပ။ဟွန်း မျိုးသားယူပြီးတော့ရင်မောခြင်းမှာမဲ့ငံရဲ့နွားတော်မှာနဖောက်မထိုးတဲမှာတော့ဘာလို့မှတဲတော့ဟာကျိဥ်စကားကိုမဲ့ငံသဘောချမိတယ်။ကာရင်မဲ့ငံကရောမျိုးသားကိုစိတ်ကူးမလားကိုကိုကပြန်မီကုန်းထုတ်ကြည့်ရင်လည်းပြုံးမိတယ်။ယာကျော်စရဲ့ကိုျောက်တော့လှဲချွပြီးတော့ထမင်းစားနာကြတယ်။ယာကျော်စရဲ့ထင်းမှာခီသွာလှ ೇನೆ စီနဲ့မိသားစုတွေနားနေကြတယ်။မြုတ်ကပြန်လာကြတာထင်ပါရဲ့လှဲပေါ်မှာမြုတ်ပြန်ပစ္စည်းတွေတင်းလို့ပေါ့ ကျို့တို့ကစက်သွင်ရောပြင်လာကြသူတွေပါဈေးမကောက်ဦးကလီမာရဲ့ငွေကလေးပေါ်ကျင်းတော့ရရစီနဲ့ရောင်းရရတာပင်အပြင်တော့မြို့ပစ္စည်းကလေးတွေရွာတဲ့ပင်ရဖို့တင်းလာတာလီတောင်သူလယ်လုပ်ဘွားတွေမှာတော့မြင်းနဲ့လုံဝါရှင်းတာရပါပေမဲ့လက်ထက်ငွေရှင်မှုမတိကြတဲ့ကာလာပါလာမဲအေကန်တို့ကမြင်းချံကိုအချိန်ကောင်းရောက်ကြတယ်မြို့ဝင်ကလေးကကျေဥယောဖိုးထုတ်ယောဖိုးကွညီကိုပါမျိုးလုံးပြူနေအောင်လက်ကြည့်ကြတယ်စီကားလာတဲ့လူတွေ ပြေပြန်းလာတဲ့လမ်းဒီတတအောင်နေမြင်းလဲနွားလဲစပိန်တွင်းလဲနဲ့ရင်သားတွေကိုငင်းမောကြရင်တွုံးနဲ့ကြွာချပုံကိုတန်တော့ရှိနေကြပုံပေါ်တယ်။လက်တရတို့ခြေတရတို့နဲ့ပွေးကြော်ကြီးတို့ခြံဝါရောက်တော့မိတ်ကံတို့ကိုစီချိုကြပါရဲ့။ညိုနေရပါသမီးရဲ့ဖေဒီကြီးကလူုံထဲလှမ်းမထားလို့ရောက်မယ်ဆိုတော့တိပါရဲ့ဂန်းငွေငွေငကြလက်တွေချွကြည်။ ပွဲကြေ Merkel ာက so ြီ do do းကမဲအိမ်ကနဲ့ကျေဥကိုအ so ိမ်မကြီးမနေရာချပေးတယ်။ဖိုကူတို့ညီကိုကိုတော့အဝေးအဲ့ဒီတဲခွေရတဲပြန်ကြီးမနေရာချတယ်။မဲအိမ်ကကကိုုံနေလက်ဆောင်တွေကိုခွဲချနေရချတာပြီးအဲ့ကန်းမှထိုင်ကြတယ်။မိန်းကလေးတယောက်ကဘီလည်ရီပလင်းနှလုံးနဲ့ဖိုက်ခွက်တွေယူလာကအဲ့ခန်းနဲ့ဖိုက်ခွက်တွေဘီလည်ရီပေါက်တဲ့တော့အမြုပ်တစ်စစီထားသွားတာကကျေဥကငေးကြည့်နေတယ်။မဲအိမ်ကကိုလက်တို့ရင်နဲ့ဘနဲ့တော့ဆိုတဲ့သဘောနဲ့လက်တို့တယ်။တောက်လီကျေဥ ဘင်းလေးခေါ်တာလေတောက်ကြည့်ကျဲဥကမဲအိမ်ကံကိုជីပြီးမဲအိမ်ကံတို့တမျလိုက်လုံနေရတာမဲအိမ်ကံကဘေးလဲရတောက်တော့လိုက်တော့တယ်မဲအိမ်ကံကတာပုလက်ဆရှိလို့အင်ဒရီမမဲ့ပေမဲ့ကျဲဥကတော့ဝမ်းနေကြမှာလန့်တော့မို့ပေါ်ရီဟာကနေတစ်ချက် online ရင်းနဲ့ရှုပ်မဲ့သွားတော့တယ်ဟေးဆက်ရှင်းစာជីပါလားဤမူများနေမလားမသိပါဘူးဩဂလီစံချက်ကတော့ဤမဲအိမ်ကံတို့ရေမို့ချိုးပြီးတော့ပွဲုံကထမင်းကျွေးတယ် သမင်းသာသာပြီးတော့မဲအေကန်ကရွာရဲ့ခြေင်းဤအထည့်ရက်လို့ရတဲ့ခြေင်းဤရွာကမိန်းကလေးတွေတပတ်လန်းကဝင်နေရအောင်လုပေးရတဲ့အเจ้าကြီးကိုပြော့ပြတယ်။ပွဲကတော့ជីကမဲအေကန်ကိုကြင်ရင်နဲ့ဝမ်းသာနေပုံရပါလိမ့်။မဲအေကန်ပြောသည်။လက်ပတ်လေးပြီးဆိုမှစကားဝင်ပြောပါလိမ့်။"ကိုမဲအေကန်ရဲ့ဇေရကအထေတရီနဲ့ဆက်ပြီးပါဆိုတော့လေဆက်ပြီးပါမင်း။စိတ်ချရတဲ့လူရင်းတွေရှိပါကွယ်။"တတော်ကိုင်းနေပစ္စည်းတွေမှုတ်ပေသည့် တော်တော်ယူပါဆိုရင်လေကိုယ်သိတဲ့ဘော့ကိုင်နေပါလေတဝက်ခြေတဝက်ဆိုင်မဟုတ်ပါဘူးကွယ်ငွေခြေချေးလိုက်ပါမယ်မိတ်ကံရဲ့စေတနာမြတ်တာကြာရတော့တတော်လေးကုသိုလ်ဝင်ယူတဲ့အောင့်မေ့ပါတတော်ယူလိုက်ရင်တော့ဒီကုန်းတဲ့ကုတ်ကောက်ပေါ်တတော်ရဲ့တတော်တို့ကိုဝင်းမပိုးစီခြင်းလို့ပါအထယ်ရီကជីပိုးစီပိုးရခပိုးပေါ်ငူးတယ်မတ်တယ်တော့ပဲယူထားပါသေးချီယုတ်တွေနဲ့စောင်းနေဆိုပေသည့်နောက်ောက်တွေမှာပစုံသမိန်ကားအစ ဇပွဲကင်းတို့တပ်တော့ပွားကလေးတွေတိမေအေကန်စကူးထားပါတယ်ဒတော်လေးဈေးနဲ့ပြစီအ깨ခတ်ပါအောင်လီပြောရေးဆိုရင်ချက်ချလာတဲ့မေအေကန်ကိုဒေါမြမီကသဘောချနေတယ်မြုတ်တပ်ပြီးပွဲစားလုပ်ရင်တော့ကြီးပွားနိုင်မယ်ဖြစ်ချင်းမေအေကန်ရဲ့ပြောတဲ့ဆိုတဲ့ရှိလိုက်တာများရုပ်ကလေးကလည်းချောသဘောမနှော့ကလည်းကောင်းနှုတ်ကြီးကလည်းကြွယ်လက်ကလည်းမြင်ပေါမေအေကန်ကိုရတဲ့သူတော့တန်ကောင်းတာပဲ၏မေအေကန်ကတော့ပြုံးနေလိုက်တယ် ဘာပဲဖြစ်ဖြစ်အစီအမံသွားတော့ကိုပဲမဲအေကံဝမ်းသာပါဗျာ။မဲအေကံကိုရိုင်း OCB ရင်းနှီးလုပ်ကင်ထားရတဲ့လုပ်ငန်းကလေးနေရာမတအကြောင်းလိုက်ရပြီးမဟုတ်လား။လာရင်းကိစ္စကတော့အကျဉ်းပြင်းသဘောတူမိကြလို့ငွေသိမ်းပြီးပြန်ရောင်းသွားရှိတော့တယ်။အခုတဲ့င်းစနေနာပေါ့မဲအေကံလုံးမဲရအောင်မင်းလုပ်ငန်းကအစီအမံပြီးမြောက်မှတော့ခဏေတ냐ပြီမနဲ့စောစောပြန်ရင်ကောင်းမင်းဒါဆိုဆရာကြီးဥပကေအင်ကိုခဏေညနေပဲတွေ့ရမင်းတမောင်ချာနေရှင်က အလင်းတွေပြန်ကျန်းနေသေးပဲတတော်ပွဲစားကြီးကိုမတွေ့ရသေးပါလားကိုသားကောင်ကရံငုံသွားတယ်ဟုတ်ပါမပြောမိသေးဘူးတိုင်းရင်ပြေးကမဟန်လို့တော့အောက်ပြေးဈေးကစနီးနိုင်နေနဲ့ရစရာရှိတာကလေးလေတိတ်ရင်နဲ့တော့လီရဲ့အောက်ပိုင်းတော့စပားစီမကောင်းချားတယ်မေကန်နူဘတ်ကောဒီနဲ့ထွက်ခဲ့လားဒီနေ့ဝါတော့ကောင်းတဲ့တတော်အတင်းနဲ့ကတော့မမမြအောင်အင်းဒီနဲ့မကောင်းတော့တောင်သူတွေကဘလို့ရမတဲအောင်ပေါလိ ခရနေတွေဆိုတတော်တော့ပဲရာရီဘက်ကိုအလူတစင်စာဝဲချမ်းပေးနေရတာဒီနေ့တော့တပောင်းမှာရောက်ကြရောတလူ့မှာကိုမလာကြတာပေါ့ရာရီမှာလူမဲ့တမ်းမယ်ဆိုရင်ငင်းကြမျိုးကပွင့်ယုံစကူအမခန်စီကအလူအတွက်လွယ်သည်မြပြစ္စည်းတွေအကျွေးယူနိုင်နေအလူတလူစာလိုချင်တဲ့လောက်ယူုံတာအလူပြည့်ရင်တော့ဆက်မကျင်တော့လေစီးရင်မှတ်ပြီးတီးနဲ့ပေါ်တော့တိုက်စည်းနဲ့ဆက်ကြရတယ်ကဲကဲ မိုင်ကတော့ခီးပန့်လာတော့နားကြပါအောင်အိမ်ပေါ်ထက်မှာအစ်မပါပဲအချင်းကလေးရှိသေးတယ်ဆိုတော့မိုင်ကဆရာကြီးဦးဘခင်တို့စီသွားကြည့်နေတော်တော်ရဲ့အခုတဲ့ရင်လဲစုံစမ်းရင်းအေးအခုတဲ့ရင်ဆိုလို့အခုဆရာကြီးဦးဘခင်အဝင်းထက်လုပ်တဲ့သူတွေကိုပလိတ်ကစောင့်ကြည့်နေတာမိုင်ကရဲ့တတိဝရရရနေတော့သွားပေါလိတိတ်တော့မုံးမချုပ်စင်းနဲ့အိမ်ကမော်တယ်မာကိုထဲ့လိုက်ပါအောင်မင်းဂိုင်းတော့မှဖြစ်လေသွားကြ တော်မြအမေကသမီးအကြီးဆုံးကမွေးရမီမောင်တွေမှာကိုစပင်းတစည်းနဲ့ရှေကလမ်းပြထင်းလိုက်တယ်။ဖိုကူကတော့သူ့နဲ့ရွယ်တူကောင်လေးတယောက်ဘိုက်စကယ်စီးတာကိုသဘောကျနေတယ်။ရွာပြန်ရောက်ရင်အဖေကိုဘိုက်စကယ်အဝဲခိုင်းမယ်လို့ဆိုတယ်။မယ်အေကန်ကတလက်စားတဲ့ကိုဆောင်နိုင်ဆရာတော်ကိုလှူဝဲပစ္စည်းတွေဝင်လို့တယ်။ဥပစင်ဦးခေမင်းနာကအဖေအတွက်စွတ်မှုမဒူပလင်းလေးလက်ဆောင်ပြန်လိုက်တယ်။ညနေကပူပူလောင်လောင်နဲ့မှငင်းချယ်မျိုးကောင်အောင်ဝဲပြန်နေလေတယ်။ လန်းတိုင်းမှာလူတွေလဲတွေလမ်းသွာလမ်းမြေနဲ့များလာတယ်။ဆရာကြီးဦးပါခင်အရှင်မှာလက်ကိုတောင်းလိုက်တော့မဲ့အိမ်ကန်ကအရင်စင်းနေ။ဖို့တို့ဖို့ကုနဲ့ကျေးဥရိုကဖလဲပေါကမစင်းကြပဲမဲ့အိမ်ကန်ကိုကြည်နေကြတယ်။မဲ့အိမ်ကန်တော့မှထိကနေပြစ်သွားကြတယ်။ဆန္ဒကားကြီးပြိတာပါလားလူမရှိရလားလူရည်လူချင်းလည်းမမြင်။ဆရာကြီးကတော့ကိုယ်တော်မှမတွေ့ရခါတိုင်းကြောင်းသားတွေတယုံယုံနဲ့ရှိနေတတ်တဲ့ဆရာကြီးအိမ်က တိတ်ဆိတ်နေတော့မဲအကံအဝဲရပါတယ်။ချန်စီယိုတိုင်နေလားတ í မဲအကံကတုတ်ကပ်ကငဲကြီးတယ်။ဝင်းဒကာပေါက်စီလျှောက်သွားကအထဲကိုမြင်ရသလောက်ခြေများကလေးတော်ထောက်ကြည့်လိုက်ပါရဲ့။ဘသူ့ကိုတွေ့ချင်လို့ပါလိမ့်ဗျာ။အတဲ့เจ้าမဲအကံကိုကလေးဇက်ကနဲ့တုံသွားရတယ်။ချန်စီယိုတိုင်ကြမှာလူတစ်ယောက်ရှိနေမဲအကံကမတည်။ဖြက်ကနဲ့လှမ်းမိလိုက်တော့မှလက်ပြသွားခြင်းနဲ့အတူအတဲ့ရှင်ကိုရှောက်ပစ်ကြည့်မိပါရဲ့။လူရဲတယောက် လူပုံကိုတော့တဲတဲကွဲမမြင်ရသေး။ချန်စီโอတန်နီဂျာကလှမ်းမြင်နေရတာဖြစ်တယ်။ကျမကဇောင်းစင်းကိုရာကမဲအင်ကံမ။ဆရာကြီးတို့ကိုတွေ့ခြင်းလိုပါ။မရှိကြအောင်လားရှင့်။မဲအင်ကံအဲ့ဒီသူကမဲအင်ကံမိကိုတလုံးချင်းရ iyordu နေလိုက်သေးတယ်။နောက်တော့မှဘာမှဆက်မမြင်တော့ပဲချန်တကားကိုဖွင့်မိတယ်။နေဝင်ချိန်စီစာယောင်ကချန်တကားပေါ်ဖျားစင်းကြကအယိတ်ကွက်လဲနေတယ်။တကားကိုဖွင့်မိမှ ဧဒေကိုမေါ်ကြည့်လိုက်တယ်။ကံကောပန်းကောင်ကလေးကိုစက်ဒုံးပုံးကလေးမှာရှစ်ကြွေပန်ထားတဲ့မင်းမစော်တယောက်ကိုသူမျက်စီရှေ့မှာတွေ့ရမယ်မထင်ထားကြောင်းလဲအံ့ဩတောင်မှရှာပါရီ။တည့်ရတဲ့စားထမိန်လေးမောရောက်နေပင်နီချောညိုညိုကလေးကြောင့်အသားကလေးကပိုလို့တော့မှဝင်းမဆွေပြင်းနေလေလို့ထင်ရပါရီ။တကားကိုတော့မှဟာအောင်မဖွင့်မဲမျက်နှာကိုစိုက်ကြည့်နေကြတော့လူရဲကိုကြည့်ရင်လည်းအမေကလည်းတွင်ငင်းနေမိကြတယ်။ သဘင်ကိုတတ်တဲ့ရဲ့လှမ်းပြီးထားတဲ့လူရဲကမဲ့အင်ကန်ထက်300လောက်ကြီးနေမယ်ထင်ပါရဲ့အသားဖြူဖြူနဖူးရှင်းရှင်းမှာသဘင်မြင့်ကလေးဝဲချနေကြတဲ့ကမြို့သားမင်းတည်တာလာတယ်။လက်ကတော့အင်းကြီးဖြူဖြူကြိတ္တရာပစုံညိုညိုကြောင့်မင်းသားဟင်ပေါ့နေရဲ့လို့တော့ထင်ရပါရဲ့တယောက်ကတယောက်အကဲခန့်ရင်းကြီးနေကြတယ်။အခြေချင်းဆုံနေကြတဲ့မျက်လုံးတွေကိုနှင်းအောင်ဆလုံးကမခွာနိုင်ပဲရှိကြနေတယ်။ဒီကနမှာပဲမဲ့အင်ကန်ရဲ့ဘဝမှာညာစွာအရေးထိုးခဲ့ပါရဲ့ ဘွားဘွားကပြုခဲ့ပူဇော်တဲ့မေတ္တာပါရမီကအချိန်အခါအတွင်းမှာပဲဝင်းကနေပြတ်လိုက်တဲ့နျက်စည်းလိုမျိုးရှိခဲ့လေပြီ။နှလုံးစလုံးအဖို့ရှေ့ကမဖြစ်ဘူးတဲ့မပေါ်ပေါက်ခဲ့ဘူးတဲ့မေတ္တာတက်ကနှလုံးအိမ်မှာလုံးလွလွချားတဲ့ပမာနွံ့ွိရှိရှိရှိကြပါရဲ့။ရိုချောလာအစင်ကောင်းသူရဲ့အွတမောဘကဝငါမင်းလောင်းမှာပပဝရီရဲ့တွင်းနေအမေတော့ဘွားတရားနညာပုံတော်လေလုံးလုံးကြီးပေါ်ခဲ့ပြီဆိုတဲ့ ဇက်တော့တစ်ဆက်တစ်ချင်းလိုပဲဘောကတရားနေရပုံသူကိုကုတကဏတွေးလိုက်ရသလိုမျိုးမျက်လာမချစတန်းရှိခဲ့ကြပါリညနေကောင်းခင်မာတော့ជីရီတော်မှာနေကိုပြန်ပို့ကြပြီတိန်တွေကိုအလင်းပတ်ထားတဲ့စီစာနေရောက်ကြောင့်အကြီးမတန်သူတွေပိုလာနေကြတာများလားမဲအကံကလူရဲကိုကြည့်ရင်သူလဲတစ်ခင်ပဲထင်မရင်လို့တွေးပါတယ်ကျမကဇောင်းစင်းငုံးရွာကတခင်မြတ်တရဲ့နှမမဲအကံပါရှင် ကျမကအကုန်းနဲ့တွေ့ဆန်းခြင်းလို့လာခဲ့ပါတယ်။လူရဲကအတိပြန်ဝင်လာသူမျိုးဇက်ခနဲ့ဖြစ်သွားပြီးမှမျက်နှာတစ်ချက်ကွက်ကနဲပြတ်သွားလိုက်ပါတယ်။လူရဲကမျက်နှာတစ်ချက်ပြတ်သွားရကနေတရိပ်ပြန်ဝင်လာသူလို့လှုပ်သွားတယ်။မျက်နှာကအာနာဟန်ရှိပါတယ်။အိုးကိုမြတ်သားရဲ့နှမပဲကိုစင်မကောင်းလိုက်တာဗျာ။ကိုမြတ်သားကဒီမနဲ့ပဲခီးထွက်သွားပါတယ်။မောင်နှမချင်းလွန်ရပြီကောဗျာ။ဆရာကြီးတို့တော့ရှိပါတယ်။ လူရဲကားတကားတစ်ချက်ကိုလှက်ကဖွင့်ပြီးလိုက်ပြီးတော့ကိုကိုရုတ်ပြီးတော့မဲအိမ်ကန်လဲခြံထဲဝင်လာခဲ့တယ်။လူရဲကားမဲအိမ်ကန်နောက်ကပါလမန်းမဲအိမ်ကန်တည်နေခဲ့တယ်။ဖွဲ့ကုနဲ့ကျေးဥတော်ကတော့လှဲဘော်ကားပဲအကက်ခတ်နေကြပုံနဲ့မစင်းမင်းနေရှိနေကြတယ်။မဲအိမ်ကန်ကိုဆရာကြီးဥပခင်ကစီးကြိုတယ်။ဆရာကြီးတော်မှာနည်းနည်းပိန်သွားတယ်လို့ထင်ရပါတယ်။အလိုမောမြတ်တာနှမကလေးပါလားလာထိုင်မအောင်껏ညီကိုတော့ခီးထွက်သွားပြန်နေ။ လူငယ်ရင်းဆိုတော့တိုင်းပြည်ေလောက်ရမယ်ဆိုရင်စိတ်ကနောက်လူကရှိကကိုတမိရဲ့မိမနှပါကောကြံကသားရဲ့လားမဲ့ကံကအေကံကိုပြစပေါ်ရမှာကျုံညုံရင်ညုံကလေးဝင်းထိုင်နေမဲ့ကံဝင်းထိုင်နာကိုတွေ့မှဖိုးကုနဲ့ကျေဥကဆရာကြီးကိုကြောဖို့ရွာလက်ဆောင်တွေကိုထမ်းကြကြတယ်ကျေဥကမဲ့ကံမိမဝင်းထိုင်မိမဲ့ဖိုးကုကလှဲရှည်ရပြောင်းသွားပြီးဖိုးတုံးနဲ့အတူလှဲကုချွင်ရနဲ့အရှိသဖြင့်ရင်မှာဆောင်နေတယ် แม่อีกันุสะเป้วไว้มาสยជីเนี่ยดูซ้อๆกะตะกาผ่นไปได้หลุจอกกะแลวินไทเนจ๊ะมาจ๊ะบะเตซยជីเยอภิก็ร่อกายไหลหลอมบ่ตั๊ดตออูอมีก็ร่ออภิอีมาน้านี่ร่อวันตาชาบะเตอีปอก๋วยตะจีมิงกะแลอย่วยยะบิไส้สองนี่โลดตากูต้าสิแลปาบิมะป้อซยជីลูกกะแลมิเยผะเยตั๊วติจีบออูก๋วยโลดหมอเมตตากูเปียวบาดินุบิเม้หมอเมตตาคะเนี่ยแล စိတ်ရှိတိုင်းလူလွတ်လပ်ကသွားခင်မသားလို့နားလည်ပါသေးဆရာကြီးရဲမအေဂန်นูကလည်းမျှောကြရတာပဲရှိတာပါအကုတ်အလုတ်ကိုသဘောပါပါသေးတိုင်းကြီးပြာမှာရည်ရင်းခဲကြမြုပ်နေတာကိုပဲဝမ်းသာရပါသေးတိုင်းပြည်ကြီးတဲ့အရေးကြီးတာမရှိပါလားရှင်ဆရာကြီးကမအေဂန်စကားကိုနှစ်ထောင်အယားရှိနေရှာတယ်နိုင်ငံရေးစိတ်ရှိပါတော့ဆိုတဲ့မျက်နှာနဲ့ပြီးမှထိုင်နေတဲ့ကိုလူကျော်ရဲ့မျက်နှာကိုလှမ်းကြည့်ရင်နဲ့ စိတ်တက်ကြတော့မာဘေခွဲဆိုတဲ့မျက်နှာနဲ့ပြုံးပြတယ်။မောင်ပြသိင်းရင်းမင်းတို့တော်တော်ကိုခေါ်ပါအောင်ခွဲ့ဧည့်သည်ဖို့ကော်ဖီကလေးပါလင်ဧည့်ခံရအောင်လို့လီ။ဒီကနှမတွေအတွက်ကျွန်တော်ကိုရိုင်းမင်းကော်ဖီတော့ရလိုက်ပါအောင်မယ်ဆရာကြီးရဲ့ကိုမြတ်သားရဲ့နှမတွေဆိုတော့ကျွန်တော်မှလည်းဝတ္တရားရှိပါရယ်။ရွာကလာကြပြီးအကိုနဲ့တွေ့ချင်းလို့ဆိုတော့မောင်နှမနှစ်ယောက်ဖြင့်လွဲရပြီးဆိုပြီးကျွန်တော်မှစင်မကောင်းဖြစ်မိပါရယ်။မဲအိမ်ကန်ကကော်ဖီမတောက်ချင်မှအကြောင်းတွေ့နေရင်းနဲ့အတွက် ကိုပြေငင်းလဲကော်ဖီဝယ်မထွက်တော့ပဲဆရာကြီးကတော့နဲ့တူမဲအိမ်ကန်တို့ကိုယူနိဝဲပြေကအဲ့ခံလိုက်ရရည်တမိကတော့ပိုတော်ချောလာလိုက်တာကွယ်မမေတာကတော့နှမအဆောင်တစ်ဖက်ဖက်ပြောရှာပါရဲ့တော့တို့ကလည်းအောင့်မကြပါရဲ့ကွယ်ကိုပြေသိန်းရှင်းမဆရာကြီးကတော့မဲအိမ်ကန်ကိုချောချမ်းလာချောင်းခြင်းမလိုက်တာကြောင့်ရှက်သွေးကလေးပြဲမိရပါတယ်ကိုပြေသိန်းကတော့ဆရာကြီးကတော်ရဲ့စကားကိုထောက်ခံနေရလားမဲအိမ်ကန်ကိုငေးလို့တောင်ကြည့်နေရောရည် ဆရာကြီးကမောင်မြတ်တာကိုငင်းချံဆပ်ပလိတ်တွေကစောင့်ကြည့်နေကြကြအမျိုးသားချင်းချင်းတစ္ဆဖောက်ခြင်းသူတွေရှိနေကြတော့သတိဝရရနဲ့ကုလိုနေကြတော့ညဘက်ရုတ်ဖြက်ရောက်လာရကဒီမင်းဆိုးဆိုးကပဲငင်းချံသင်မောစိတ်ကိုစဉ်းစားကြပကုတ်ကုတ်ဘက်ကိုသွားတာဖြစ်ကြတတိလေးလွှဲကြရတဲ့အတွက်ဆိမ်မကောင်းဖြစ်ရပါကြောင်းညပြောပြတယ်။မအိကံနှုတ်လိုက်တဲ့ပစ္စည်းတွေရလို့မောင်မြတ်တာကဝမ်းသာနေရှာတယ်။ဆစ်ကြီးကလည်းဖြစ်နေပြီဆိုတော့အင်္ဂလိပ်ကအယူးမိုင်းဖြစ်နေရော ကျုပ်တို့ကလည်းနိုင်ငံရေးနည်းနည်းတခုတ်ပင်ကမိဒီကြီးကြီးလုပ်နေရတာပဲအင်္ဂလိပ်အခက်ဗမာအချက်ပေါ်ကွယ်ခက်တာကလည်းဒုလူမျိုးမဲလက်ရှိရာတို့ဌနာရကိုလမ်းမလွန်နိုင်တဲ့လူတွေနဲ့အလော်ရည်တွေကတစ်ဖက်တိုင်းရေးပြည်ရေးကိုစောက်ကြလို့ကြသူတွေကတစ်ဖက်ဖြစ်နေတယ်။ဆရာကြီးကမဟာအိတ်ကံကိုတော့တကယ့်နိုင်ငံရေးသမားတကူးတဖွဲပြောနေရဖြစ်တယ်။တချို့စက္ကလုံးနေတဲ့အဒီပဲကမဟာအိတ်ကံကရေးလည်နာချမသိပေမဲ့သဘောတော့ပေါက်ပါရဲ့ ကိုပြေသိန်းကတော့ဆရာကြီးရှိခစကောင်းမတောင်းဝဲဟန်နဲ့ငိန်လည်းကနားထောင်နေတယ်။အကုံမမြတ်တာတငယ်ချင်းဆိုတော့သူလဲနိုင်ငံရေးသမားတစ်ခင်းတယောက်ဆိုတာသိကြသွားပြီ။နိုင်ငံရေးသမားနဲ့မတူဘဲဘီအေအပေါင်းသားခက်ချောသောတယောက်နဲ့တွေ့တော့တယ်။မဲအီကန်ကကိုပြေသိန်းကိုတစ်ချက်တစ်ချက်ခိုးကြည့်ရင်ကတွေးနေမိတာဖြစ်တယ်။အသာဖြူဖြူမျက်နှာကြသွဲသွဲဂျီလင်တောက်ပါတဲ့မျိုးဝန်းနေနဲ့ဥပရိယကောင်းလာတဲ့ကိုပြေသိန်းရဲ့ဟန်ကမင်းသားလောက်တော့မှချောမောခန့်ညားနေရဲ့မဟုတ်လား။ ညသာဆိုတော့ဝတ်ပုံစားပုံနေပုံထိုင်ပုံစကားပြောပုံတွေကလည်းရင်းရင်းကျကျရှိနေ။ဆရာကြီးရဲ့စကားတွေကိုစူးစိုက်နားထောင်နေတဲ့ကိုပြည့်သိန်းရဲ့မျက်နှာကလင်းနေတည်ကျဉ်လွန်းလာတယ်။ဆရာကြီးကစကားစပြတော့မအေကန်ကရွှေရက်လက်ဆောင်ပစ္စည်းတွေကိုဇွဲပေါ်တင်ကဆရာကြီးကိုကော့ရတယ်။ဆရာကြီးကတခင်တောက်ထိုင်အတွက်ဆိုကစားတစားရေးပြတယ်။ပြီးတော့မအေကန်လက်ဝဲဆားတဲ့ပေးလိုက်ပါတယ်။ကဲငါတို့မိ냐လဲမောချုပ်ပကော ဆရာကြီးတို့ကတော့လူတွေ့ရင်တရားဟောချင်နေရောတာပဲ။ကိုင်ကိုင်မိတာနဲ့ကန်းလိုက်တဲ့လက်ဆောင်များရလို့ဝမ်းသာတယ်ကြောင့်လဲမိပါတွေကိုစကားမလိုက်ဆမ်းမရစီ။မောင်မေသိမ့်ခမားဆရာကြီးမဲ့အေကန်တို့လည်းကိုပြောင်းညာရတဲ့ကပွဲစားကြီးကိုသားကန်တို့အိမ်ကိုလိုက်ပို့လိုက်ပါကွယ်မိုးချုပ်နေပါပြီ။ရပါတယ်ဆရာကြီးရဲ့ဒီကမောင်ကြီးအလုပ်ပေါ်ပေါ်ရောမင်းကျမလက်မမပြပါသေး။မိုးချုပ်ပါပြီတမီးရဲ့မောင်မေသိမ့်ရဲ့လဲဘောသားလိုက်သွားနေရောင်မှပြန့်ကဲ့ဟုတ်ကဲ့ပါခမား မဲအကန်ကဆရာကြီးနဲ့ရောက်ငွေချို့လူခဲ့တယ်။ဆရာကြီးကရမောင်ွေပုံးနဲ့သွァထဲတယ်။မဲအကန်ကဆရာကြီးနဲ့ဆရာကြီးကတော့ကိုနှုတ်ဆက်ကလှဲဘက်ကိုထွက်ခဲ့တယ်။ဆရာကြီးတို့ကလှဲနာဒီလိုက်ပို့ကြတယ်။ဆရာကြီးကတော့လက်ဖက်ချောက်ထုပ်တွေလက်ဆောင်ပေးတာကြောင့်မဲအကန်ကအားနာရတယ်။မဲအကန်နဲ့ခြေဦးလှဲပေါ်တက်ပြီးတော့ကိုပြေသိန်းကလှဲနာမှာပဲချိန်တိုင်းပြီးမဲအကန်တို့ကိုကြော့ပေးတိုင်းနေ။မဲအကန်တို့ကမနဲ့ဖက်ပြန်မှာဖို့ဟုတ်လား နေနဲ့ရအောင်ပြန်냐ဟဲ့ကွဲ့ခဲ့ခါကမကောင်းဘူးမောင်ပြသိမ့်ထဲလိုက်ရမလားကွဲ့ရွာကိုလှဲဖို့နစီပေါပါသည်တဲ့ဆရာကြီးရင်ဒုက္ခမပိုးစီခြင်းမအောင်အခုမေတ္တာကိုတော့ကျမရောက်လာတဲ့အကြောင်းလေးပြောပြပေးပါရှင်စိတ်သာချငွေထက်လူသားကြောင့်မှပြောပြပါမယ်ကဲပြန်냐ခြင်းမောင်တော်ထိန်ကတော့စာလိပါလိုက်ပါယောလှဲကစောင့်နေထွက်လာခဲ့တယ်လမ်းမှာတည်းရောက်တဲ့အချိန်ကိုပြသိမ့်ကစကားတခွန်းမဟမယ်အီကန်ကလည်းစကားမပြောဝင်း မျိုးကြီးသားဆိုတော့စကားပြောအောင်မရွံ့လာလေပါပါရယ်ကျုပ်ကလှ ễn ရင်တိုင်းကိုဖနှက်ဆွတာပြီးရှေ့ကိုလှဲ့ထိုင်နေမဲ့အိမ်ကကဘေးတိုက်ကြောင်လန်းပေါ်နွားလဲပိနဲ့ခွေကျိတ်တမှတပါတခြားဘသားမှမရှိမင်းချက်မျိုးရဲ့ညနေခင်းကလိမ္မော်ရောင်တောက်လျက်ရှိတယ်နှွေးညက်နေဆိုတော့မောချုပ်ပြီးဆိုပေမဲ့ကောင်းကင်ကလင်းလျက်ရှိပါတယ်မဲ့အိမ်ကကတက်တီးကောင်းမင်းကျွန်တော်ဖြင့်သခင်မြတ်တာကိုကြီးညွတ်ရင်းဆွန့်ရှိလို့လာတော့မပြောတတ်ဘူးမဲ့အိမ်ကရဲ့စိတ်ထားကိုပါလေးစားမိပါရဲ့ဗျာ ကိုမျိုးသားကကောက်ကငငာပြောလိုက်တော့မိတ်ကံကနားရှင့်သွားခဲ့ကဘာပြောလိုက်မှမသိပဲရှိခဲ့တယ်။လဲတဲ့န်ကတည်ရီညီနေုံမကအယုံကလည်းတခြားမှရှိနေတဲ့ကైပြောလိုက်တာဆိုတော့ကောက်ကောက်မကြလိုက်။ရှင်။အော်မိတ်ကံလှူရတနာကိုပြောတာပါ။တိုင်းမည်အတွက်တွေးရလိုက်တာလို့တွေးပြီးတော့လိစမရရလို့ပြောတာပါခမညာ။အော်ဟုတ်ကဲ့။မျိုးသားကချီချူးနေတော့မိတ်ကံကဘာပြန်ပြောရမလဲမသိ။ကိုမျိုးသားကတော့အကျင်ဘက်တွင်တော့ချရင် ကြောပြာကပြောနေလို့တော်မသိရင်လို့အောင်မိရတယ်။အပြန်လဲပေါမှာမျိုးသားလူကြောတယောက်မဲ့အိမ်ကနဲ့နိနိကက်ကပါလာလာကိုဘာရင်မတိရှက်တွင်နိနိဖြစ်နေမိရလဲပါပါရယ်။ကျဲဥကတော့လဲပေါကိုမျိုးသားကာလာတာပါလာကလေးကတကြက်ကလေးမှလဲမချင်းသူကတခုခုပြောလိုက်လီမလားဆိုပြီးကြောက်လန့်နေပုံမျိုးဖြစ်တယ်။မဲ့အိမ်ကကလည်းထုတော့မထုပါတကယ်ဆိုခုကိုလိုက်ဖို့သူပဲအခုဖြစ်သူရဲ့မိတ်ဆွေပဲလေ။လူကောင်းသူကောင်းရဲ့လို့ xia ji guan te pe lai tu be zaga pya a ma ji su dia man no ati da da me me ti da ka tat tat zaga ma pya win na ka tat tat mawk na ku metta ne mu tui ja ya da ka ja bi paw le houl la ku metta ka imadan li sa a ti yu thai de lu myo pya chan lo thwa tat ti kaung de a bi man sin ya khan nai de tu ye tui da de ma a myo go chi de saip be shi de hoke mae kan ga hoke ka lo ne pi ya do de da go ko pi thain ga le ti bon ya de ခြေတွဲလေးချတာရကခြေကိုရုပ်လိုက်ပြီးလှည့်ရတိုင်းတွင်မိကပြင်းထိုင်လိုက်တယ်။မဲ့အိမ်ကန်နဲ့ဒူးချင်းမိထီသွားကပူပူကက်ကက်ဖြစ်သွားကြတယ်။မဲ့အိမ်ကန်ကနောက်ကိုရုပ်ပေမဲ့ကြေးဥခံလို့မလှုပ်တာ။ညနာကိုမြမများမလှဲ့နိုင်ပဲကိုပြည်သိင်းရဲ့အကြည့်ပိုက်ကုန်နဲ့မှမိနေရတော့တယ်။ညနေကင်ကောင်းရအောင်မပဂတိလှပလုံလာတဲ့မဲ့အိမ်ကန်ကိုကိုပြည်သိင်းကအင်ရေပြက်လောက်အောင်တော့အကြည့်မြဲရှပါ။ဒါပေမဲ့ညိုသားဆိုတော့မင်းကလေးတစ်ယောက်နဲ့ဒီလိုနေရတာ သိမစမ်းသလိုကျဉ်ကြဲ့နေပေါ်မျိုးတော့မရှိရှက်သွေးကလေးစုတ်နေတဲ့မဲအိမ်ကံကိုပြုံးကြည့်ရင်ကစကားဆပါတယ်ဟုတ်ကဲ့နေပဲပြီးနေပါလားမဲအိမ်ကံရဲ့ကျွန်တော်ကလည်းစကားတခုတည်းတော့ပြျော့ပြော့မှပေါ့နားတော့ကျင်းတော့ပါဗျာရှင်မဲအိမ်ကံကမော့ကြည့်လိုက်တယ်ကြည်လဲပြီးအားကောင်းတဲ့ကုပြသိန်းရဲ့မျိုးလုံဆောင်တဲ့ရင်းဆိုင်လ aya ချိန်မှာတော့မဲအိမ်ကံရှင်ရီခေါင်းရတော့တယ်ဟုတ်ပါဦးကုပြသိန်းရဲ့ကျမတို့ကတောသူတောင်သားတွေပါ ရှင်นี่ရှိတာပြောတတ်ကြတယ်သူတွေပါကျမတို့ကရိုးရိုးပြောပေမဲ့စကားမှမဆိုးပါတည်းမမပါဦးမဲအိမ်ကန်ရဲ့ကျွန်တော်လဲတုံးသားပါပဲမဲအိမ်ကန်ကိုကျွန်တော်ကရင်းနှီးခင်မင်ချင်းလို့ဆလိုက်ကြပါကျွန်တော်နမဲရင်ကတသိန်းနဲ့တခင်အိမ်ကန်တော့တိုင်းမိကိုသိမ်းရမယ်ဆိုတဲ့ဒိဗယ်နဲ့ပြေသိန်းလိုခန့်ယူလိုက်တယ်အော်ဟုတ်ကဲ့ဟောဗျဒီတခါလဲဟုတ်ကဲ့ပဲလားမဲအိမ်ကန်ရဲ့ကုပြေသိန်းကစလိုက်တော့မဲအိမ်ကန်မင်းမကလှေရှိကဖို့တို့ဖို့ကူးညီကိုနဲ့ ကျေဥရောကပါရီကြတယ်။တနေနဲ့တိုင်းတီကိုသိမ်းရမယ်ဆိုတော့အဲ့ဒီပဲနဲ့ပြည်သိမ်းလို့ခေါ်တာတဲ့။ဒါပြည့်အကိုမှလည်းဒီလိုနေမယ်ရှိမှာပဲ။အကိုကတော့ဆလာသမြတခင်မြတ်တာပဲရေးနေမှာမဟုတ်လား။အဲ့ဒီပဲတစ်ခုနဲ့မှဲ့ထားနေမယ်မရှိရောလား။ဒါဆိုအကိုမမြတ်တာကြားတော့ကော။ရှိတာပေါ့။အဥဆုံးတဲ့တခင်ဥဆုံးလေ။ဒါကတော့လိုအပ်ကိစ္စတွေချာမှတော့တာပါမန်ကန်ရဲ့။ခော်ရုပ်ခော်စင်တော့တခင်မြတ်တာခေါ်ရပါပဲ။တခင်ဥဆုံး တဲ့ကိုတိုင်မီကိုအုပ်ဆွေးရမယ်ဆိုတဲ့သဘောနေမှာပေါ့မဲ့ကန်ကအံဩနေရတော့တယ်လှုပ်ဝဲကိစ္စတွေမှာခေါ်ကြတဲ့နံပါတ်တသက်ရှိတာမဲ့ကန်မသိအကုန်နဲ့တွေ့မှခေါ်လိုက်ရအောင်မင်းတနင်္လာရောက်တော့ကိုပြည့်သိန်းကလှဲကိုခနာတောင်းခိုင်းလိုက်တယ်လှဲပေါကကနိပုံဝဲချင်းကိုအခဲခတ်တယ်လို့မျိုးကြည့်တယ်ပြီးတော့မှလှဲကိုဆမောခိုင်းတယ်မဲ့ကန်ကတခုခုမင်းမဲပြင်လိုက်ပြီးမှအသာညင်နေလိုက်ပါတယ်ပွဲစားကြီးအင်းကိုရောက်တော့အလုံးကစင်ကြတယ် လဲကောတော့ဖိုးထောက်ကပွဲရုံဝင်နဲ့မောင်းချသွားတယ်ဟော့မောင်မြသိန်းလိုက်ဖို့တလားလာထိုင်ချအောင်ကွဆရာကြီးကနေကောင်းရဲ့လားတမျိုးရဲနေမိမဲ့မရောက်ရပါဘူးကွပွဲကတော်ကြီးကကိုပြေသိန်းကိုရင်းနီးနီးပဲနှုတ်ဆက်တယ်ကိုပြေသိန်းကအိမ်ထဲဝင်မထိုင်တော့ပဲခဏတော့နှုတ်ဆက်စကားဆိုပြီးပြန်မို့ပြင်းတယ်ပွဲကတော်တော်မြအမီကကိုပြေသိန်းပြန်မို့စပိန်တစီငားလိုက်တယ်မဲ့အေကန်နဲ့ကျဲဥလည်းအိမ်ထဲမဝင်သေးပဲနဲ့တော်မြမီနာရက်နေခိုက် ကိုပြေသိန်းကစပိန်ကိုတွန်းလာခဲ့တယ်။"ကဲသွားပါရော့ကိုပြေသိန်း၊ခြေစွတ်တိမ်ပါရဲ့ရှင်။ကျမတို့ရွာပဲလေ၊ကြုံတဲ့အခါအလဲလာခဲ့ပါအောင်နော်။မဲအိမ်ကရေနှုတ်ဆက်တိုင်းကလေးကကိုပြေသိန်းရဲ့တေကိုနင်းနေဖြစ်သွားတယ်ထင်ပါရဲ့။မဲအိမ်ကရှီမရရင်ကိုပြေသိန်းကကြိုးစားပြောင်းရင်းနဲ့ဇကားစူလိုက်မိတယ်။မဲအိမ်တို့ရွာကိုကျွန်တော်ရောက်အောင်လာအောင်ပါ။အဲ့ဒီခါကြမှသာမသိရင်ဆောင်းမနေပါနဲ့ဗျာ။မနဲ့ကြရင်လေကျွန်တော်လာနှုတ်ဆက်ပါအောင်မေ။ကဲအလုံးမဲ့ပြန်မအောင်မေခင်ဗျာ။ ကိုပြေသိန်းကစပိန်နဲ့ထွက်သွားတော့မှမဲအိမ်ကန်တို့လဲအိမ်ထဲဝင်လာခဲ့ကြတယ်။ပွဲကြော်ကအကုံနဲ့တွဲခဲ့ရရလားလို့မေးတယ်။မဲအိမ်ကန်ကမင်းဆော့ဆော့ကပဲခီးထွက်သွားကြောင်းပြောပြလိုက်တယ်။ပွဲကြော်ကြီးကစိတ်မကောင်းဟန်နဲ့ငေးကြည့်နေတယ်။မဲအိမ်ကန်ကလည်းအထက်ကိစ္စနဲ့ငင်းချင်လားနေအောင်မှပါလိ။တခါမတွေ့တခါတွေ့ရမှာပေါ့။အခုမဲအိမ်ကန်တို့ကိုလိုက်ပို့တဲ့မောင်ပြေသိန်းကကြောက်စရာလေးမဲအိမ်ကန်ရဲ့ဒီဘက်နယ်ရီမှာအသိများကောင်းတဲ့တငယ်ပဲ။ အခုကအเจ้าဘယံမှုလာလိတလာတော့မပြောတတ်ဘူးမိမများကတော့ထနှောင်းတိုင်မဲ့နေကြတယ်ကြားဘူးတွေအိုးကုပြသိန်းကအเจ้าဆရာဆိုပါလားအเจ้าဆရာတရားကိုဆရာလေးလိုမခေါ်မိပဲကုပြသိန်းလူကြီးခေါ်ခဲ့ရတာကိုမဟိကန်ကစိတ်မတန်တယ်လို့ခံစားမိရတယ်ထနှောင်းတိုင်ရွာဆိုတော့ကိုမဟိကန်ကြားဘူးတယ်ဘဲစီမှာဆိုတော့မသိအရင်ညာကမဟိကန်တို့စားတော့ပြစားတာနဲ့ခက်ဆော့ဆော့အイヤဝင်ကြတယ်အイヤဝင်ကြတယ်ဆိုပေမဲ့ မဲက well, ံကတော့တွေ့ရချင်ရတီးရမှတ်ရတာနဲ့ပဲအချိန်လေးရတယ်အာလုံးပြီးပြီးစောပါမဖះရှိကောကအဲ့ရပေါ်အသာလှိမ့်လိုက်တယ်မဲကံရဲ့မင်းချံမျိုးမင်းချံမျိုးနဲ့တတော်ပြောကြတာလည်းမပြောနဲ့စီကားလိုက်တာနော်အိန်ဒီလန်းနေကလည်းတကယ်ရေရွာနှမ်းရှေကြီးဂျာနုရောက်ခါစားကခေါင်းနဲ့နောက်တော့တော့တော့ဖြင်းမိတယ်အခုတော့လည်းပြောတော့ပြောသေးကျေဦးလည်းအဲ့ပြောပေါ်မရကိုရောင်မုံလို့မျက်စီကြောင်နေရဲ့ထင်ပါဒါဖြင့် ညီကမြို့သားကိုယူဝင့်ပြီးပေါဟုတ်လားကျွန်းဟင်းမြို့သားယူရင်တော့တသက်လုံးနောက်တော့တော့နေမှာပါပဲမိတ်ကံရဲ့ဟဲ့အဲ့ဆိုမြို့သားယူမရင်ထုံးတဲ့ရစအောင်ပို့ရှုဖို့ဆောင်းနိုင်ရမလို့ဖြစ်နေပါလားဤညီဟာကမကြောက်တော့ဘူးမိတ်ကံရဲ့နှလုံးသေးချင်နေအောင်လို့ဇီးရောပါဆောင်းမဖြစ်မှာမိတ်ကံနဲ့ကျေကွတော့မိကလေးတဘာဝပြောချင်ရင်ကြိတ်ရကြရတယ်သူများမျိုးရမှာဆိုတော့ကြီးလာအောင်ဆက်ရှိတိုင်းကြီးလို့မကောင် အင်ဒရီမင်းလာကြီးလို့အထင်မှန်းတိုင်းမိန်းကလေးတယောက်ရဲ့တံခါးထဲမှာအသင်ဟိကကျေးကြီးကျဲ့လမရှိရဆိုရလဲပါကြအောင်အမေဘန်းယောက်ကတုံတင်ထားတယ်မဟုတ်လားအထူးသဖြင့်တော့သစင်းယောက် जा ကလေးတွေရှိမှာအသင်ထွက်မျက်ရည်စို့ကိုကိုရိန်းခါကမရှိရလို့လဲဆိုပါရည်ညနေကမြူသားကတော့ရိုးကျင်တာကျောင်းဆရာဆိုတော့ပြည်တည်တည်မရှိသခင်ဆိုတော့အကူမေတ္တာရို့ဆရာလေးကိုတော့ထိန်လို့ပဲနိုင်ငံရေးတဲ့မှာကောင်းထိုးနေတဲ့လူငယ်တယောက်ပဲဖြစ်မယ်ထင်ပါရဲ့ အခုလိုတော့ပုံချုပ်ွယ်ရှို့နေရတဲ့တခင်ကောင်းဆောင်တော့ဟုတ်ပေါ်မလားလူပုံဖြူတဲ့နဲ့ပေမဲ့စိတ်ကတော့ထက်မြက်ပုံရပါလေကျေဦးကအိပြော်သွားပေမဲ့မမိကန်ကတော့လူတွေတဲ့တုံးဝင်လာရပြီဖြစ်တဲ့သူမဘွားကိုတွင်းနေမိတယ်တကြီးသမီးဆိုပေမဲ့တကယ်တော့သူမကတကယ်တော်သူကလေးတစ်ယောက်သာဖြစ်တယ်သူတို့ရွာတွေကဝေးလာတယ်မဟုတ်ပါနဲ့ကြီးချံမျိုးကိုမရဘူးကြသူတွေကအပေါင်းသူမဘွားမှာတော့အဆလားရရပြည်စုံပါတယ် ပါမမပူပိမကြောက်ကြရပါလျင်းနဲ့ငင်းချက်လို့မျိုးကြီးကိုစရုံးတိုက်ကရခင်းတဲ့စီပွားရေးလုပ်နေရပိဒါကလေသူမမှာရည်ရချက်ရှိပါတယ်ရွာကမင်းမပြုတ်ကလေးတွေစင်နှောင်းစင်ရဖွားကအဖက်ဆဲစင်နာလဲပါတယ်လို့သူမလောကားနဲ့အခုလုပ်နေရလို့အတွက်တဆန်းသည့်မှပါဝင်လှမ်းကျင်နာလဲပါပါတယ်မိခင်ကမှာဘဝအတွက်မပြေစုံသေးတာဆိုလို့တခြားတာရှိတယ်သူမရဲ့ငယ်ဘွားတစ်ချောင်းလုံးမက်ခဲ့ရတဲ့အိမ်မက် ဒီအမတ်တော်အပြတ်မခံနိုင်ဖဆိန်ကုန်းတော်ကိုလက်နဲ့မပွရသဖြင့်ဘဝမွန်မချတော့ပြီလို့တော့ရှင်နေဆွဲထားခဲ့တယ်။တဘွားမှာတလှ၊တလှမှာတမနဲ့ကုန်းတော်ကိုက ਾਇ ရတဲ့ဆိုရင်တော်ပြီ။မဲအကန်တို့အိတ်နေတဲ့ခန်းနဲ့ကိုဘရင်းဝကတစ်စင်လီပူကြီးတစ်ချက်ကအွှွင့်ရန်းဒိုးဝင်လာတယ်။ကျေးဥစီကဟောက်တန်ကိုတော့ကြားနေရပြီ။မဲအကန်ကတော့တမျိုးတရမှာအိတ်မပြောင်းနိုင်သေးတယ်။တောင်းစဉ်ရေမြအတွဲတွေကိုနှုတ်လိုက်ကဆိတ်ကိုတင်းညောင်းထားလိုက်တယ်။ အဲ့မပြောလေတိုင်းမဲ့အိမ်ကအတိအမှတ်နေကြနှာတိဖြားကလေးစီကထွက်လေဝင်လေကိုပဲအယောင်ညှို့ထားလိုက်တယ်။ခဏနေတော့မဲ့အိမ်ကအိပ်ပြောသွားခဲ့ပါပြီ။ဒီမနက်တော့မဲ့အိမ်ကရောကျေးဥပါမနက်စောစောနိုးကြတယ်။ပွဲကတော်ကြီးအဲ့ခံနဲ့မနက်စာကိုပြားကလေးစားကြကာကြီးချန်စီကိုပြေးကြရပါတယ်။ဈေးရက်ကအထည်ဆိုင်တချို့ကိုစုံစမ်းကြည့်တဲ့အခါတော့ပွဲကတော်ကြီးပြတဲ့ဈေးတော့မရကြတာကြောင့်ပွဲကတော်ကြီးတို့ရဲ့တမာရင်းရဲ့ရိုသားမှုကိုလိษาမိရတယ်။မဲ့အိမ်က ရကန်းသောပြည်စီတော်များများဝယ်လိုက်တယ်။မဲခေါ၊မုံဒီ၊ရုံးခေါ၊ဖလန်ခေါ၊နိဘတ်စင်။ကြောက်ချိန်မောက်ကအစားနိုင်ငံသားကဝင်နေဆိုတော့စျေးရင်းနှငယ်စီကိုပါထည့်ဝယ်လာခဲ့တယ်။နိုင်ငံသားစီစုံပုံစီစုံနီကိုပါမိ мян တိခေါပြီးတော့စန်းကြီးပုံဝယ်ခဲ့တာဖြစ်တယ်။ကျန်တာကတော့ရွာမအလဲတခုမရနိုင်နဲ့မြို့ပေါ်ကြောင့်သောပြည်စီတွေ။စားဝယ်တာပွဲငချောက်ရဲ့ငပီးရဲ့ဆိုသလိုဆုံဆစ်အောင်ဝယ်ရတယ်။ညီချန်တခေါရောက်ဖို့ရကလွယ်တော်မဟုတ်။ ပြီးတော့ပရာစိစီဝါနေပါဝဲရတယ်။ရွာဦးစီရတော့ကြောင်းအတွက်လှူပွဲတမ်းပွဲကိုလည်းဥဋ္ဌိဌာဝဲရတယ်။ပြီးတော့မှမြင်းချက်ကိုတစ်ခေါက်တစ်ခြင်းရောက်ရရှာတဲ့ဖို့တို့တို့ညီကုန်းရဲ့ကျေးဥရုံတို့အတွက်တခုခုကိုဝဲပေးဖို့တတိယမိပါရယ်။"ကဲကြီးဥရုံဖို့ခုတို့ဘာလို့ခြင်းတဲ့ရောမြင်းချက်စီရောက်တော့ရွေးကြစမ်းဟဲ့။မဲအကံကမေးပြီမേတို့တို့တွေကဘာရည်များပူဇော်တတ်မှတယ်လေ။တုံးမာမွေတုံးမာကြီးကြသူတွေပြီပြီရွာထက်အထဲဝတ်ပြီး" ရွာထက်အစားတော်နေတာပြီးကြရရှာသူတွေမဟုတ်လားမဲ့ငံဝယ်သမပြစ္စည်းကိုခေါင်းရွက်တဲ့မျိုးပကုန်းထမ်းတဲ့တဖုံကုကေခောက်ကေတေပုံးနေကြရှာတဲ့သူတို့ကိုជីပြီးမဲ့ငံကကိယုနာတရပါဗ ारी ဒီတော့လေတေနှုံးရရပြစ္စည်းကိုမဲ့ငံကပဲရွေးချက်ဝယ်ပေးလိုက်တယ်ကဲရော့ဟောတာကခြေဥ့တွက်ပရိုကေလုံချီဖို့တုံးရဲ့ဖို့ကူကတော့ဘန်ကောက်ပစိုးတစ်ထိုင်စီဒီတစ်ခါရွာလူကြရင်ငမောင်နဲ့ရှိုးတို့ရအောင်လို့တော့ မဲအငံကဖနှကောင်းတရံစီလေးဝယ်ပေးလိုက်သေးတယ်။ရခဲယောက်ကအပြုံမာတွေအတွက်ညနေချိန်တစ်ပါးဝယ်ခဲ့တယ်။မဲအငံကိုရိုင်းကတော့ဘာမှမဝယ်ဖြစ်ခဲ့။ဖိုကူကတော့မဲအငံဝယ်ကျေးတဲ့ကလမုတ်တွေကိုစားရတာကျေနပ်နေရဖြစ်တယ်။မဲအငံတို့လဲဈေးကပြန်လာတော့နေတော်မှအတော်မြင့်နေပြီ။ပွဲကြော်ကြီးနဲ့ငွေပေးငွေယူဆင်းရင်အဲဆင်းရင်ညကျပြီးတဲ့အောင်မှာတော့စုံးစားကြင်တော်ကြလို့ပြီ။ပွဲကြော်ကြီးကထမီတော်ဟင်တော်ခီးစာထည့်ပေးနေတဲ့အပြင်အိမ်မှာပါကြွေးလိုက်ဖို့ပြင်နေလို့ မအိကန်ကဇိုတာရရတော်ပါပြီတော်တော်ရင်ကြီးကလည်းဈေးမုတ်တွေစားခဲ့ကြပါသေးစားလင်းစားရသေးပါဦးရှင်ခမီးထည့်ပေးလိုက်တာဂျီစုများလာပါပြီညမှဆောင်းဆောင်တဲ့ကြောင့်လဲမိဘနမကောမအိကန်ပြောပြမှာပါငွေချီခြေပေးလိုက်လို့လဲဂျီစုကြီးလာပါရဲ့ရှင်ဘာမဲပြပြးနွားတွေနေပူမှာကိုသိပေမဲ့ညနေရောက်ရင်မုံးမချုတ်ချင်းခရင်ဆိုတာမတိမတ်ဘဲနဲ့တောင့်တတာမျိုးလဲရှိသေးတယ်မို့လားမအိကန်တို့လှည့်တော်စေးပွဲရောက်ရှိမှာတမ်းမီပြီ လူရောကတော့တောက်ပါတယ်မ әй ကန်ကတော့တရားရွက်ကိုမြှိုနေမိသေးတယ်မနှညာကကျွန်တော်လာခဲ့ပါဦးမယ်ဆိုတဲ့ကိုပြည့်သိန်းကိုရူးရွရရိုက်တော်များမမြင်လှဲတွေကထွက်လာကြပြီတတော်သွားပြီနော်သွားကြရော့ဘေးကင်းပါစီလာလန်းတော်လို့ပြင်လင်းချောကြပါစီရှင်မ әй ကန်ကနောက်ကိုတကြည့်ကြည့်အဲ့ဒီချိန်မှာပဲမ әй ကန်တို့လှဲနာကိုစပိန်တစီရောက်လာခဲ့တယ်လှဲရင်တိုင်းကိုလှမ်းကန်လိုက်တဲ့ကိုပြည့်သိန်းကိုမ әй ကန်တွေးလိုက်ရ아요 ဝန်းလာလိုက်တဲ့ဖြစ်ချင်းမြို့သားကဒီတကတော့ရောဘဆိုးနဲ့ပီနီချောတွေကိုတန်ထန်ကလေးဝှထားပါတယ်။မိုင်ကန်ကလှဲတွေကိုအယက်ခိုင်းလိုက်တယ်။မနကကဆိုးဆိုးကလေးထွက်လာခဲ့ဖို့ပါပဲမိုင်ကန်ရဲ့အချောင်းကလေးပေါ်လို့သွားရပါတယ်။စိတ်ကတော့တမဏလုံးအင်းတညလုံးစောပါတော့လေရောက်နေပြီပါရဲ့မိုင်ကန်အတွက်ရှင်မနောင်တနဟာတော်ကလေးတွေလက်ဆောင်ပေးခြင်းလိုပါစပိန်ကရီယာပေါ်မှာညှက်တင်လာတဲ့တနခါတော်ကလေးကိုကိုပြေသိန်းကဖြုတ်လိုက်တယ်။စပိန်တော့ကိုထောက်လိုက်ပြီး မေဂန်ရှီကလှဲနောက်မီးစီရောက်လာခဲ့တယ်။ရှီမတော်တနက်ခါတော့စစ်ပါရဲ့။ကျွန်တော်ကတော့တနက်ခါတော့မရွိတပ်ပါဘူး။ကောင်းမကောင်းတော့ကျွန်တော်နှမအမြကံပဲ။ဟိုနှမလေးအတွက်ကနှစ်တုံးမှရော့ရော့။ဟောဒီတောင်ဝင်လေးကတော့မေဂန်အတွက်ပါဗျာ။မြင်းချံဝါချင်းတောင်ဝင်လေးထဲမှာတနက်ခါတော့နေကပြိ။မေကလေးပြီပြီးမေဂန်ကတနက်ခါတောင်ဝင်လေးကိုအမှတ်သားကိုပြေသိန်းကမ်းပြီးလိုက်တဲ့ချင်နာဝင်လေးကိုလှမ်းယူလိုက်ပြီးတနက်ခါတုံးယူနှမ်းလိုက်တယ်။မှုွင့်လိုက်တဲ့တနက်ခါ လူပြိုတက်ကပေးတဲ့တနင်္ဂနာရုံကိုသူရှိမှပဲနန်းကြည့်မိပါပကောအပွေကောင်အသွေးရှင်အထုံးကျတဲ့တဘာဝတနင်္ဂနာရုံကလေးတွေအာနာစရာကြီးကိုပြေသိင်းရဲ့တံမိုးသေးမှမဟုတ်ဘူးကျေးစုမြတိမ်မရဲ့ကျွန်တော်နှမများအတွက်ဘာလဲဆောင်ပေးရမလဲစဉ်းစားနေရဗျမိစေဆိုင်ကတနင်္ဂါပရင်ဆိုင်ဆိုတော့ဒီတိုင်းຊ່ວຍလာရတာပဲပတ်စဏောင်းမှမပီးကြရသေးပါ우ကိုပြေသိင်းအရှုံးဖောက်လိုက်တဲ့စကားကြောင့်မိတ်ကံကရီလဲရီချင်းစိတ်မကောင်းလဲဖြစ်ရတယ် ကိုပြသိန်းကတော့တနကားချင်းတော်ကလေးပြပြီးကြတဲ့ကလှိမ့်နောက်မှာရရင်မိတ်ကံကိုပဲကြည်နေတော့တယ်မိတ်ကံရှင်အပြက်လဲမှာသတိဝရရတော့ထားတော့ပါဗျာဆရာကြီးရဲ့ဝင်ထွက်ကိုပလိစ်တီကစောင့်ကြည့်နေကြလို့ပြောတာပါကြောက်တော့လေကြောက်မသွားကြပါနဲ့ဆရာကြီးရေးပြလိုက်တဲ့စာကိုသာသတိထားဖို့လိုတယ်မနစ်ညက်နေကလည်းမှာကိုပြသိန်းလှဲကနာအရက်ခိုင်းကြတဲ့ကမိတ်ကံရိပ်စားမိပါတယ်လူကိုများဖမ်းကြအောင်မှလားရှင်ဖမ်းရင်လေလိုက်ဝင်ပါရဲ့ မေက <rium> ံမကြောက်တမ်းမယ်ကျွန်တော်ကြည့်ပါရည်ပြာလူကုန်လဲစိုးရင်တာအမှန်ပါကျွန်တော်ကအိကြကလေးလေးတွေတာပြင်ရင်တော့ဇောင်းချံငောက်ထိလိုက်ပို့ခြင်းမရေးဇောင်းချံကောမအသိရှိလို့လားရှင့်ဆရာကဗမာတင်းမှာတော့အလို့ဆရာစောပါရောလားပွဲကြော်ကြီးတို့ပြောလိုက်တယ်မှတ်ပါရည်ကိုပြင်းသိမ့်မယ်ခေါ်ပါပြာဇောင်းချံငောက်မှာတော့တကြီးရည်တင်းမှာပေါ့တကြီးသမီးကိုတနင်္ဂနွေနေ့ဆောင်းပေးထားတော့ခမညမေကံကညနာကလေးကိုချစ်စွဲပြောလိုက်ရင်ကကိုပြင်းသိမ့်ကိုနှုတ်ဆက်လိုက်တယ် ဒါဆိုရင်မဲ့အိမ်ကတော့သွားပြီနော်ဆရာကိုပြတဲ့။ရှားကိုဆော့ဆော့ရောက်ချင်လို့ပါ။စာအတွက်တော့ဆဲချလိုတာနေပါတော့နော द द ်။ကိုပြသိန်းကတကားမြင့်ခွဲရပြီးဆိုတဲ့မျက်နှာနဲ့မဲ့အိမ်ကကိုတစ်ချက်ဆိုင်ကြည့်လိုက်တယ်။မဲ့အိမ်ကရှင်နဲ့ကိုထွမောက်သွားတဲ့အကြီးဆိုတော့ကိုမဲ့အိမ်ကပဲတီးပါတယ်။စပိန်ကိုလှဲခွာလိုက်ကနှုတ်ဆက်ချပါလိ။ဆရာလေးကြီးသွားပြီနော်။ကျေဥကတော့မှနှုတ်ဆက်လို့နေပါပကော။မဲ့အိမ်ကတော့လှဲတွေထွက်လာတော့ကိုပြသိန်းတိုရောက်ညီညာကမရွေ့သေးတာကိုမဲ့အိမ်ကမြင်နေရတယ်။ ငင်းချံမျိုးအတွက်ကိုလှဲတွေရောက်တဲ့အချိန်မှာလာခဲ့ကြတယ်။ငင်းချံမျိုးအတွက်မှာသနာမေနှန်းညီရှိလာကြတော့အရေးတော်ကောင်းလာတယ်။သနာမေနှန်းကိုကြောပြီးငင်းချံမျိုးကလွတ်တာနဲ့ညီကိုမျက်နာပြရတော့တယ်။နှွားလေးကိုသနာလှပဲမင်းလဲအရေးကောင်းရှောင်းလို့ဖို့တော့ကိုခတ်တတ်တပဲမောင်းခိုင်းလိုက်တယ်။လှဲပေါင်းမိုးရဲကိုလုံးဝင်လာတဲ့အခါလုံးနေကြောက်ပြင်တစ်ပတ်ကလေးကိုထုတ်ကမဲအီကန်ကကောင်းမောင်းလိုက်တယ်။နှွားလေးတော်မှချိဆုလာကြပြီးရှင့်မှာတော့ကိုကိုဘီးရင်ကောင်းကောင်းကိုလှမ်းမြင်နေရတယ်။ ခီးတတော်နာဖို့မဲအကန်စိတ်ကူးလိုက်ပါတယ်အဲ့ဒီအချိန်မှာပဲမဲအကန်တို့လှည့်တော်စီနောက်ကိုစပိန်လေးကြီးနဲ့ပလိတားတွေလိုက်လာတာကိုမဲအကန်လက်မြင့်လိုက်ရတယ်ရှင်နင်းမှာတော့တချက်ထိတ်သွားခဲ့ပါတယ်စပိန်လေးကြီးကမဲအကန်တို့လှည့်တွေကိုပန်းတက်သွားကခံဝဲဝဲကုတ်ကိုရှေ့မှာရက်လိုက်ကြတယ်စပိန်တွေဘောကဆင်းကမဲအကန်တို့လှည့်တွေလာကိုစောင့်နေကြတာမြင်ရတော့မဲအကန်ကတဘောပေါက်သွားပါတယ်ဖိုးတုတ်တူဂျီဦးတို့ဘာမင်းမေစကားမတန်းကြနော်ပလိမေးငါဘယ်ဖြင်းမင်း ជាជីပေးလိုက်တဲ့សាកောយិនមုံ្នេះမှာပ្លេតသားတွေကမဲឯកានုံလှည့်ដំស៊ីကိုလမ်းမိချရဲ့ခိုင်းနေលೂន្យယောက်ကသမင်းបော်ကစင်ကလှည့်ដំស៊ីကိုတបက်ပတ်ကြည့်တယ်ခါကြမှာឆောင်းလုံးပြူတွေឆိတ်ထားလာမြင်တော့ភោកុកကនីជាましិអកោភិតទូក្កွယ်កប្រိတ်တွေကိုឆောင်းကြည့်တယ်មဲឯកានការភ្ននីមុហាន ਨੇ ញ្ញណកោអបောင်းထားတယ်ចៅយុហានကទ Զ ូដិស៊ីမបាပဲរៀងយីជីပြောင်းជីနေគេတယ် ညနေဘက်ဆူဆူနေလူကဒုတ်တို့တချောင်းကိုခက်တင်းကြီးခြင်ထားကသူ့လက်ဝါးကိုသူတပြက်ပြက်နဲ့ရိုက်နေတယ်။တယောက်ကတော့မျက်နာခပ်ပြုံးပြုံးဒါပေမဲ့သွေးအေးအေးနဲ့ရ ੱਸ မဲ့ပုံမျိုး။ဘဲခမျာပြန်လာကြတာပါလေ။ညဉ့်ချက်မျိုးကပြန်လာတာပေါ့ရှင်။ရွှံလေးတွေကညဉ့်ချန်လာပြီးစည်းဝဲတာထူးဆန်းနေလိုလား။မိတ်ကံကမျက်နာတည်တည်နဲ့ပြန်ပြုံးလိုက်တော့မျိုးသူတော်မှာကြောင်သွားတယ်။ကျုတ်တို့ကတအဝင်ရှိလို့မင်းနေတာ။ဘင်ဝါကလဲနေတယ်လေ။ ဆောင်ချန်းကုန်းကဆောင်ချန်းကုန်းပတိဥဒတာန်ရဲ့တမိမဲအေကံ။တကြီးသမီးဆိုတဲ့စကားကိုမဲအေကံကတမိထည့်ပြောလိုက်တာဖြစ်တယ်။တကယ်လဲထိရောက်သွားခဲ့ပါရဲ့။မျက်နှာသားတွေပြောင်းသွားကြတယ်။မဲအေကံလဲဘော်ကရှောက်ဆင်းလိုက်တယ်။ညဏ်နာကိုအုပ်ပန်းထားတဲ့ပြင်တပတ်ကိုဖယ်လိုက်တယ်။ချမွားလာပါတဲ့မဲမပြိုကလေးတယောက်ကိုမထင်မဘဲတွေးလိုက်ရတော့အံ့ဩသွားကြတယ်။ညဏ်နာဆူဆူနဲ့ပလိတ်ကလဲဘော်ကအထုတ်လေးကိုကင်ထားတဲ့နမတ်တုံနဲ့လှန်ထုတ်တယ်။မဲအေကံရဲ့မျက်နာကလေးရဲခင်းနေဖြစ်သွားလေတယ်။ လုံးနဲ့မထိုးပါနဲ့ရှင်းတော့샤ကျင်လို့ရှိရင်တလဲလဲအောင်ဖွင့်ရှာရှင်းတော့ဗမာရီမဟုတ်ဘူးလားခုလူမျိုးအချင်းချင်းကိုမတင်သာဖြစ်နေကြသလားဖ oji ရဟန်းကိုလူမဲ့ပစ္စည်းတွေရှင့်အထုပ်တွေကိုဒုန်းနဲ့ထိုးနေတဲ့ပလိတောင်မှလန့်သွားလေတယ်မဲကန်တန်ကမလွန်းလာရီနှုတ်ဆာရှာဆကောင်းလာတာကြောင့်ကိုကောပင်အာမစပိန်တောက်တောက်ရက်နေတဲ့ကလားပလိနှစ်ယောက်တောင်ပြူးကနေလန့်ကြကြတယ်ပလိတွေကအကဲမလာကြအောင်တိကျဟန်နဲ့လုံရင်းကိုမြေကြတယ်သခင်မြတ်တာနှမပေါ့သခင်မြတ်တာကရွာမလား အခုနေ့ကျမတို့မိသားစုကမတွေ့ကြတာတနေ့လောက်တောင်ရှိပြီ။ဘာမှရှိတယ်လဲဆိုတာကျမမသိဘူး။ကျမကမြင်းချံကိုအထေလိုက်အောင်သွားကြွလို့တည်ပါရဲ။ဆရာကြီးဦးဘခင်ကိုဝညာသေးတယ်မဟုတ်လား။မိမရှင်ជីတူရှင်အိမ်မဲဟာဝင်ရတာပေါ့။ကတော့ရတာပေါ့။ဗာမားဖြစ်လို့ပါလေရှင်။ပလေးလျောက်ကဘာမှမပြောကြတော့ပဲ။နောက်လဲတွေပဲရှောက်သွားကြတယ်။လဲပေါ့ပါလာသမားလူတွေကိုလှည့်ရောက်စင်ခိုင်းကပလေးသားလေးရောက်ဝိုင်းထားကြတယ်။တက်ောက်တွေဝန်စီစလဲတွေကိုအဖွင့်ခိုင်းကြတယ်။ လဲပေါ်ခင်းလာတဲ့ဖြားစမကျန်လှန်လို့ရှာကြတာတော့ဒစိမ့်လုံလုံလာတယ်။မေအိကန်ကမျက်နာကလေးတင်ကပလိတ်တွေလှုပ်ရှားသမျှမြေတောင်မခတ်ကြည့်နေမိတယ်။ဘာမှမတွေ့တော့မှမေအိကန်တို့ကိုတွားဖို့ခွင့်ပြုတယ်။ညန္တာဆူဆူပလိတ်ကကျင်နဲ့ဟန်မတူမေအိကန်ကိုမဲနေကြတယ်။ကျို့တို့ကတာဝန်အရဆောင်ရွက်နေရကလေးမရဲ့စကားကိုကောင်းကောင်းပြောပါ။တွားတော့ရပြီ။ဟွင်၊ဒီမှာပြောတဲ့စကားတွေဘာများအမှားပါသလို့လဲပလေးမင်းရဲ့ဖို့တို့မောင်းရာဝင်နောက်ကြရုံး ရှေးရဲမအရာပေါ်မဲအေကန်ကလှဲပေါကိုတင်မလဲတက်လိုက်ရင်ပြစ်တော့ပြစ်တော့လုပ်တယ်။လှဲရီကိုမောက်ခိုင်းလိုက်တော့ဖိုးထုပ်ကနွားမိကိုဆွဲကကျိန်ထုတ်လိုက်တယ်။နောင်လဲရီပါဤကနဲ့မောင်းလိုက်လာကြတယ်။ပလိဋ္တိကချက်ချင်းမပြန်ညာသည်ပဲနဲ့ကိုကိုပင်အအောင်မှာရက်ကြရင်မဲအေကန်တို့လှဲရီကိုကြိနေကြတယ်။ပလိဋ္တိတွေနဲ့ဝေးသွားတော့ဖိုးကုကလဝားတစ်ချက်ဖြောင်းခွနဲ့ရိုက်ချလိုက်ရင်ကဆုံးလိုက်ပါတယ်။ကြုတ်ပြင်းပြကြောက်လိုက်တာကြိုးကိုချမ်းနေတာပဲ။မမကန်ကတော့ပြားပလိဋ္တိကတော့ငော့ပြစ်လိုက်တာ အာရကြတော့ဟုတ်ပါဖို့ခုရင်ငါပြည့်အီမယိုးသိစကားခလဲပေါ်ရင်ပြည့်မြတ်ပါမယ်အောင့်မိတာမဲ့ကံကမကြဖို့တော့အာကမိမမဲ့ကံကိုနောက်လဲကလဲသမားရိကလည်းလှမ်းကြည့်ကြည့်ကြတယ်တကြီးတပေ၃ယောက်ကလည်းမဲ့ကံကိုဖြောင်းသားကြပါရယ်မဲ့ကံကကြောက်စိတ်မရှိပဲတကွမကန်ပြန်ဝင်နိုင်ခဲ့တာကိုပဲသူတို့သူလည်းအံ့ဩမိကြပါရယ်အပြစ်ကပါလဲဆရာကြီးရင်ဝင်လို့လားတခင်မြတ်တာနှမမို့လားဒါမှမဟုတ်အင်္ဂလိပ်မင်းမကြိုင်တော့တဲ့ဖြစ်စီတွေ တဲနာရီထင်းလုံးတာတောသူတောင်သားတွေဆိုတော့နနေပါပါ၆လလောက်နားလေဖြစ်နိုင်နေသူတို့ကတော့ဒီလောက်ဖြစ်နေရင်အကူမမြတ်သားတို့ကိုပြိသိမ့်တို့ဆရာကြီးတို့လိုလူတွေကိုဘယ်လောက်တောင်လိုက်နေကြမဲမသိတိုင်းရေးပြေးကောခေအစစ်တွင်ချနားလေလားရတော့မဟုတ်ဒါပေမဲ့ပလေးတွေကမြေမာတွေဖြစ်နေကြပြီးကိုလူမျိုးခြင်းချင်းဒုက္ခပေးခြင်းနေကြတာကိုတော့စိတ်မချမ်းသာတကိစားအဖေများသိရင်ဘာပြောမလဲမသိအမိဘန်းယောက်ကတော့မင်းမသားပြပြီးအစွမ်းရင်ကြီးရှာလိမ့်မယ် ရင်ချံကောင်မလွတ်ပါတော့မလားရကန်းရုံလေးထူထောင်ပြီးကမှရပြည့်ရတာမျိုးတော့အဖြစ်မခံနိုင်ရကန်းတဲ့ကလေးတွေရနေတဲ့မျာပေါ်လာတဲ့ငွေကမိုင်ကန်ကအခုလိုအတွက်အားလုံးလူဖို့ရည်စူးပီးတာဖြစ်တယ်။ညနေနေလုံကြီးကရွာတန်းဒီပေါ်မေးတင်သွားပြီးဖြစ်ပေမဲ့လဲတဲပူဖုံးမှုကိုယူရတာကြောင့်နွားရီကပန်လာတယ်။ခီးမတွေ့မဲရှိနေတယ်။ဒီတော့နွားရီကိုမှမမဲမှန်းဖို့ဖိုးထုတ်ကိုပြောလိုက်တယ်။ဖိုးကူကတော့ကြောက်စိတ်ကလေးခုနေလို့ထင်ပါရဲ့။ ရာကျော်ဇေယျမှာမနာတော့ပဲရောင်ဝင်တောက်ဆောင်မောင်းစီနေနေတယ်။မဲအကံကလူရောင်းနွားပါခနာတောက်နာဖို့စုံမြတ်ထားပါရီ။နွားဒီအစာကျွေးရေတိုက်လုံရင်နဲ့ချွေးသိပ်ဆင်းနေသေးတယ်။ရာကျော်ဇေယျမှာတော့နားမပေါငတ်တူရဲ့နွားဒီပန်းနေပါမယ်။ဒီဘက်ရောက်မှာတော့ကို့နယ်ထဲရောက်ပြီပဲ။ဘာမှကြောက်စရာမလိုပါဟင်။ပွဲကြော်ကြည့်ထည့်ပြီးလိုက်တဲ့သမီးนี่စားကြအောင်ဆို။စားသလိုလိုတော်ရှိပါရဲ့၏။နေကလေးဆောင်နာနဲ့ရာကျော်ဇေယျကိုလှမ်းမြင်ရပြီ။ မြင်ရတော့ဆင်းရဲတဝိုက်လှည့်တည်းစည်းမှမရှိမဲအိမ်ကတော့လဲတွေဇ िय တ်ဥဒရက်လိုက်ကြကနွားတွေခြွကြတယ်။ရာကြောဇ िय တ်ပေါ်တက်ပြီးညနေခင်းစာစားဖို့ပြင်ရတယ်။ပွဲကြော်ကြီကခီးစည်းဆောင်ဆိုတော့ငရဲချောက်ဖို့ကိုစီွှရရဆန်ပစ်လိုက်တယ်။အချင်းတနက်တစ်ချိုက်နဲ့ငရိုတိငပိချံလက်ပတ်ချိုင်ငားချောက်ဖီကိုထထိုင်ကလေးချက်ကထည့်ပစ်လိုက်သေးတယ်။ထမင်းရုတ်ကလည်းအမောက်ထမင်းတော့လှက်လိုက်ကြတဲ့ကစားလို့ထင်မ合いစားလိုက်ကြစမ်းစူရများ ထုတ်မလဲဤပလေးလိုက်လို့ထိမဟေးဟဲစောက်ကောင်းလိုက်တာပတ်တုတ်လို့ကိုမမြအောင်မဲအကန်စကားကြောင့်အားလောက်ရည်ကြရီဖုတ်တော့ရောဖုတ်ခုပါလူပြပေါတန်တန်ကြီးတွေဆိုတော့တီတီလုံးတော့ထမင်းလုံးကြီးတွေနင်းနေကြီးစားနိုင်ကြပါရဲ့တကြီးတစ်ဘဲတွေကတော့ညနေထိုင်းရက်ဖို့ရှိလိုလားမပြောတမ်းစကားစရာကြီးပါမဲအကန်ရင်မစားတော့ပါဘူးလို့ဆိုကြတယ်ဘာပဲဖြစ်ဖြစ်ရာကျော်စရဲရမှာတော့ရွာကြည်နီးပြီလှလန်လေးကဆောင်စရဲဆိုတော့ဟိုရတိရွာကလဲလေ တကြမဟုတ်တကြစိုက်နေကြမဟုတ်လားညနေပိုင်းဆိုတော့ခီးသွားတွေလဲပ ாக்கு ုန်ကြပြီထမင်းစားပြီးလဲပြန်ကြတော့ကွာရွာကခင်းရှင်းဆောက်ဖို့ပြင်ရရပြီလဲတွေလမ်းပေါ်တက်မှာတော့အရှိစီကမြင်တည်းစီအပြင်းဆမ်းလာတော့ကိုမြင်လိုက်ကြရတယ်မြင်းစီးသူကဖြင်းနိုင်အင်းကြီးကိုဝစ်ထားပြီးပကုတ်ကုခေါမတ်ဆောင်ကိုမင်းတပေါင်းပေါင်းကအမြင့်ဆာကလေးထုတ်ထားပါရဲ့ညနာမှာတော့ဖုန်ကိုရီကိုကားတဲ့နေနဲ့ပဝါတစောင်းနဲ့မျက်နှာကြမ်းအုပ်ထားတယ်မြင်းစီးတဲ့လူကလဲတွေရှေ့ကြောက်တတ်သွားပြီးမှ ငင်းကိုပြန်လဲတယ်။လှဲပေါ်ကလူတွေအလုံးတို့လိုရှင်နေဖို့သားကြပါလေ။လာမန်ဘီကောမဲအီကန်ကလှက်ကက်ကျန်းနဲ့လှက်ကက်အင်ဂျင်မှာကတ်ထားတဲ့ဓာရှိလက်က ਾਇ ယူကိုလက်နဲ့ဆန်ထားလိုက်တယ်။ခရီးဝေးသွားကြပြီဆိုရင်လှဲရီပေါ်မှာဓာရှိတက်လက်စီတော့ပါနေကြ။ညကီမှာလူချင်းရက်ချင်းသူတွေကလည်းမရှောင်းမဟုတ်လား။မဲအီကန်ကမျိုးစင်းသမားတစ်ယောက်တည်းဟုတ်ရဲ့လား။ဘေဘီဝေယာကိုလဲကလေးဆန့်ကလှန့်အကက်ခလိုက်တယ်။မျိုးသမားကငင်းကို ကြောက်ကြောက်နင်းလာကမဲကန်တို့လှဲနေမှာရက်လိုက်တယ်။ခေါမောက်ကိုဖြဲချလိုက်တယ်။ပြီးမှမျက်နှာပေါ်ကပေါဟာစားကိုရစ်ပြုတ်လိုက်လေတယ်။မဲကန်တော်မှာအန်အွန်လုံးရောင်ရဲမီတော်တယ်။မဲကန်ဘလို့မှမျောလိုက်ထားတဲ့သူမဟုတ်။မဲကန်မှာမဟုတ်ပါ။လှဲတုံးစီစလုံးကလူတွေအားလုံးထိတ်မဲမထားသူကမြင်းကြီးတစည်းနဲ့ရေးကြီးတို့ပြလိုက်လာတော့အန်အွန်နေခဲ့ကြတယ်။မဲကန်ဆိုရင်တော့ဘဇက်ကိုလက်ကလေးနဲ့ပေးလိုက်က အိုးလူတော်မှာအ ோம் မရတဲ့အသည့်ထိတ်ပြခဲ့ရတယ်။နောင်လေကလူတွေကတော့စစ်ပလိတ်တွေပြန်တော့တကတော်တပြားများလားလို့တွေးကြရကလဲရီကိုတောက်ထားရင်ဒရီကြီးစွာထားလိုက်ကြရတယ်။တယောက်တည်းဆိုတော့ကြောက်ကြပုံတော့မပေါ်။အောအောသားသလားမိတ်ကံရဲ့ပလိတ်တွေအ गे မလာတာနဲ့မြင်းစီငါပြီးတော့အတွင်လေကပန်းလိုက်လာတာ။ကူညီစရာရှိတာ၊ကူညီရအောင်ပါ။မိတ်ကံကကုပြိသိန်းကိုငေးကြည့်နေရှာတယ်။လက်တပတ်ကဖုန်နေပီးနေတဲ့ပဝါစာကိုခါလိုက်ရဲ့။ကျန်တဲ့လက်တပတ်က မြင့်ဆက်โจကိုပူဂင်ထားရင်မိတ်ကံတို့စီလာတဲ့လေပေမှာမြင်းပေါ်ကမစိမေပြောနေတာဖြစ်တယ်။မြင်းကမငိမ့်တော့မြင်းလေယာကိုလူပါလှဲ့နေရတယ်။မျက်နှာချင်းဆိုင်ပြီးလိုက်ဘေးတိုက်ဖြစ်လိုက်။ခမညာစိတ်မချလုံလို့လိုက်လာရှာပါပကော။မိတ်ကံကျေစုတည်မိပါရဲ့။ယူနီကလည်းရှင်းရှင်းထားအောင်ခုံရပါရဲ့။မိတ်ကံကလှည့်ရတိုင်ကိုဂင်ထားရင်နဲ့စကားဘလိုဆောက်ရမယ်မသိအောင်ဖြစ်နေခဲ့တယ်။တော်ပါသေးရဲ့ကျုပ်ကစကားဝင်ပြောလိုတာပေါ့။ ဆရာလေးကိုပြေသိင်းမြင်ရမှာပဲအလုံးကြော့တော်တဲ့တော်မိပြတော်လွှင်းသွားရောလားအာမေတာမြို့တစ်ခေါက်လိုက်လာရတာရှင်နေတုံးလိုက်ရတာဆရာလေးရဲ့ကျေဥစကားကြောင့်ကိုပြေသိင်းကရှိရင်မိတ်ကံကအလိုက်သိပြုံးပြရင်းနှုတ်ဆွနေမိတယ်။စစ်ပလိတ်တွေကငေါငေါငန်းငန်းတကုံးမကန်စိုးစိုးဆတ်ဆတ်ပြက်မက်ခဲ့တဲ့မိတ်ကံကမြင်းတစ်စီးနဲ့ကိုလူကြောချာမှယူနီဖော်နီမိပါလားကျေစုတင်လိုက်တာဆရာလေးရဲ့မိတ်ကံပြထင် go မထင်တာအဝေးကြီးလိုက်လာတာ อามญานา봐ยีนอํานาญาบาบุบะเนเลปลိတ်ติต้าติล่ะต้าบิกอเสียลีเยนิยอกนิยงเสียลีมะขอบาเนแม่แกงเยกกเปะแต้มแม่ขอบายีนนิหนิปอดะแตပြောဗအောင်ซောซွားကစကားကแม่แกงကအသိစိတ်ပြပြလိုက်တင်แม่แกงကပလိติကိုပြောင်းအောင်ခဲ့တာလဲပါတယ်กกเปะแต้มတို့တရိဝရိယာနဲ့နေကြဖို့လဲပါတယ်ဒီလိုလိုက်လာပြီးဆောက်ရှောက်တာကိုချీစုတီမဲမဲလဲမြင်းကြံအပြက်ကြီးမိုးချုပ်မှာဆိုလို့ ပြည့်စည်ကြင်ကြောင်းလေးပါတည်းဆရာလေးရဲ့အဲကိုပြေသိန်းရဲ့မိုးကြီးတော့မှဆော့ဆော့ချုံလာပြီးတော့ရှင်ပြမရောနောရောဘက်ကြီးလမ်းပြမိမဲ့စိတ်ချရပါပြီနောက်နောက်တိုင်းတော့လူတော့တာပါပလိယံကလည်းလွတ်ပေါဟာကိုပြေသိန်းကမြင်းပေါကမစင်းပေရောဘက်ကိုလမ်းမြော့ကြည့်တယ်ဖုံနဲ့ရောထွေးနေတဲ့ရောအုပ်ကလေးတွေကတော့မြင်ရတယ်စိတ်အုပ်သူ့အုပ်တွေရောပြောင်းဝင်ကြပြီဆိုတော့ဖုတ်ခိုးတွေကလမ်းတလျှောက်လုံးမှုံပိုင်းနေတယ်မြို့သားဖြူချောချောကို ဖောက်ခိုးတွေမှမှာဆိုတော့မဲအေကန်ကပြန်မို့ကြီးတိုက်တွန်းနေတော့တယ်ပြင်မာယုတ်ကိုပြေသိန်းရဲ့ဖုံနေနဲ့မှပါကိုပြေသိန်းတို့မျိုးသားရင်းနဲ့မဖြစ်ပါဘူးရှင်မဲအေကန်ကရိုရိုပြောလိုက်ပေမဲ့ကိုပြေသိန်းကရီတယ်ဘယ်နဲ့ပြန်မို့ကြီးပြောနေရတော့မဲအေကန်ရဲ့ပို့မယ်ပို့တော့ကြောက်ရအောင်ပို့ဆိုရတယ်လူရွာသေးတီတော့လိုက်ခဲ့စမ်းမရစီဗျာနောက်လာတော့လေလမ်းမမအောင်ပေါလမ်းမမပါဘူးရှင်ဒီတလက်ရှိတာပါဇောင်းချန်ကောင်ကလှဲဥတိုက်ပါရှင်မဟုတ်ဘူး နောက်ပိုင်းကျွန်တော်ကလှိမ့်နဲ့လာရမှာဗျအလုံးလှိမ့်နဲ့ဘလို့လို့လာလို့ရမှာတော့ကျေးဥတို့ဒိုရိကပါကိုပြေသိန်းကိုတန်တော်လှမ်းကြည့်ကြရည်ညမနိဂျမနိ ချောင်းပေါကတော့လှိနေလာမှာပေါ့။ဇောင်းချန်းကုန်းကိုလှေဝေချားမအောင်လို့လာမလို့လေလားကွန်မြူသားရဲ့။စကားတွေတက်လာကြီလား။မဲအိတ်ကန်တို့ကတော့အယိုးကံမှာတော့စကားဆတ်တွေနားမလဲရုပ်အမှန်ပါ။ဒါပေမဲ့ကိုပြေသိန်းရင်ရှင်ပြောတာကျမသိပါ့။မဲအိတ်ကန်ညနာကလေးမှဲ့သားရကခေါင်းကလေးငုံလိုက်ပေမဲ့စိတ်တွေကတော့စကားတွေပြောနေမိတယ်။အကိမ့်ပါလီရွာခြေအတီကျွန်တော်လိုက်ပါမယ်။မဲအိတ်ကန်တို့လက်လာခဲ့ကြပါခိခါကမကောင်းဘူး။ ယောက် जा သားများပါပဲကျွန်တော်လဲအခါသင့်ဆောက်ရှောက်လိုက်စမ်းမရစီ ਕੁ ပြေသိန်းကစကားမစောင်းတော့ဘဲနင်းကိုလမ်းဘက်လှည့်လိုက်တယ်ပြီးတော့မပြောမဆိုထွက်သွားတယ်ဒီတော့မှမဲအိမ်ကတော့လဲရီကကြီကနေလိုက်ထွက်လာခဲ့ရတယ်အနောက်ဘက်အဝေး yard တွေအတိလှမ်းမြင်ရတဲ့မြေကွင်းထဲမှာနေလုံးတော်ရှိပါသေးတယ်ကြည်ရသီးမဲတလုံးလိုရရဲတောက်နေတဲ့နေလုံးကမဲအိမ်ကမျက်နှာကလေးကိုအယောက်နှစ်ဆမ့်မိထားသလိုဖြစ်နေလုလာတော့မတည်မျက်နှာကလေးကခါလိုက်တက်ပေါ်ပြီးရဲနေလီတော့ โซเลเปမျက်နှာချင်းလိမ်းထားရနေတူတယ်။ရှက်သွေးတွေဖျန်းနေရလဲဖြစ်နေပါလိ။တကယ်တော့မဏိကမတို့ဒီကနေ့မှကောင်းကောင်းစကားပြောခဲ့ရတဲ့မျိုးသားတယောက်ရွာချင်းအစ် ठी လဲဖို့ရလာအောင်ဘာသမောများပါလဲလို့လဲတွေ့ရပါတယ်။ကျေးဥရောကဘယ်လောက်များထင်ကြလိမ့်မလဲ။ပြီးတော့အဖေ့လူတွေကပါသေးတယ်။အဖေ့စီစကားတွေရောက်ဖို့လဲတေးကြတယ်။နောက်တော့လဲကိုစိတ်ကိုဖျားရပါတယ်။အကုံမမြတ်သားရဲ့မိ쇠ဆိုတော့အကုံမရှိတဲ့ခိုက်မိ쇠ကောင်ပြပြီး သောချောင်တို့ရဲ့တဘောလဲဖြစ်နိုင်တာပဲမဟုတ်လားမဲ့ကန်တို့ရွာရှိရှိဗပြင်းကြီးတွေခွက်ခွက်ထားနေတဲ့ရောင်ဝင်လက်ပတ်မကြီးနာရောက်တော့ကိုပြေသိန်းကတစ်ပင်အောင်မှရန်နေတယ်။ညီကတော့ခဝဲဝဲမှလှမ်းထားတယ်။မဲ့ကန်တို့လှဲတွေရောက်လာတော့ခနာတောင်ပေးလိုက်ကြရတယ်။မဲ့ကန်ကအဲ့တဲ့ကိုလေးစားတဲ့အနေနဲ့လှဲဘော်ကဆင်းလိုက်တယ်။ဖဏတောင်မစီးတော့ပဲကိုပြေသိန်းရန်နေတဲ့တစ်ပင်အောင်ကိုတွားလိုက်တယ်။သပိန်ကလေးတွေခွေချနေတဲ့နှဖူးရှိရှိမှဖုန်နေပြကြနေရတွေ့ရတော့ အနာစိတ်ကလေးဝင်ရပါလေကိုပြေသိန်းကတော့ပြုံးလျက်ပဲပေါ့ကိုင်မိတ်ကန်ကျွန်တော်သွားတော့မယ်ရွာတော့မဝင်တော့ပါဘူးဗျတခင်မြတ်တာတီချားတဲ့ရောက်လာတော့လေပြောပြလိုက်ပါမယ်ကြည့်စူးကြည့်ပါလေရှားလေးအဲကိုပြေသိန်းရဲ့ဟိုအဖေတို့မေတို့ကလည်းပြောပြလိုက်ပါမယ်သွားတော့နော်ကျွန်တော်ကလူတွေလိုက်ဖို့တာမဟုတ်ပါဘူးဗျတနခါတောင်ကလေးလိုက်ဖို့တာပါတော်နေမသူတော့လက်ထဲပါသွားမှဆိုလိုပါမပါစေရပါဘူးရှင်လိင်တိုင်းမိတာပို့တယ်မက်ပါ ကိုပြေသိန်းကလှန်ထားတဲ့မြေကိုသွားဆွဲလာကလှိကနေတက်လိုက်တယ်။မဲအကန်ကလှဲပေါ်မတက်သေးပဲညကြီးစိလိရဲ့ထွက်သွားတဲ့ကိုပြေသိန်းကိုသွားလိုက်ကြည့်နေကြတယ်။ကိုပြေသိန်းကတစ်ချက်လန့်ကြည့်ပဲအလင်းရောက်နေပြီဖြစ်တဲ့ရွာလင်းကျန်အတိုင်းဒေါန်ဆိုင်ထွက်သွားတော့တယ်။ခမရဘဲချင်းချာမှညဉ့်ချန်ကိုရောက်ရှာပါမလို့နော်။မဲအကန်ကစိတ်တွေပူလန့်ရတာတော့အမလီတော်ချောလိုက်တဲ့လူနေဒုငယ်ငယ်ကအဖုံးကြီးပြန်ဝဲလာခဲ့တဲ့မိနာကဘာတိလချောလိမတုံး နောက်လဲစီကတန်ကိုကြမိတော့မဲ့ကံပြောင်းရတယ်။မဲ့ကံလှဲပေါ်ရောက်တော့နေလုံးလေးဝင်ခဲ့ပြီ။တက်ခေတင်နဲ့ချောလာသူရဲ့ဥတကုလာမှုလေယူလေတွေကတောင်းငားမြဝင်းနေကြတယ်။ဒီနေ့အလူတွေလူနိုင်ဖို့အားခဲ့ထားကြပေမဲ့စီပွားရေးမကောင်းကြတာကြောင့်ဘာတမ်းမှမကြရ။ဥသောကြီးတို့ဒေါ်တီတို့လှူကြမယ်ဆိုတဲ့စကားလေကြားခဲ့ရတာမရှိ။အခုကောက်ကငငငငဖိဆာရောက်လာတော့မဲ့ကံကအံ့ဝဲရတယ်။မဲ့ကံတည်တဲ့လောက်ဥသောကြီးနဲ့ဒေါ်တီတို့က ရောင်တောင်ပြားမှနေကြသူတွေဖြစ်တယ်။ဦးသောကြီးကလှဲတိုင်လိုက်ရရှာသူဖြစ်တယ်။တချို့လှဲမအားလူမအားရှည်ရင်ဦးသောကြီးကိုငားရတယ်။ထမ်းလက်တိုင်ပင်းမော်တိုင်ပင်းလုံးတိုင်စသည်ဖြင့်ပေါင်းငားလိုက်သူဖြစ်တယ်။ဒါပေမဲ့တားကြီးကိုရှင်မြီးဖို့တော့တ мян နစ်စီကလေးကအားက ེད་ တာကြပါရီ။တားလူပြိုကရှင်မပြူရသေးပေမဲ့ရီစားသနာတဲ့တွင်တည့်တည့်စားနေရပြီ။ဒီနေ့တောင်းသားတို့စောင့်ွင့်ရတာနဲ့ပဲမောင်ရင်လောက်ကအသက်15နှစ်ကျော်ခဲ့ပြီဆိုတော့မဖြစ်မနေလှူရတော့မယ်။ အလှလူလူစားပြည့်အောင်လူဖို့ဆိုတာကမလွင့်အခင်ထားကြတဲ့ကြကမပြစ်မှဆိုလို့ရွာကိုအသက်မပြစ်ပဲနေနေကြကြတယ်။မိတ်ကံကအလှပိစားကိုတန်တော်ကောက်ဖက်နေပြီးတော့ကျိဥကိုလိုက်ရှာတယ်။ကျိဥကျိဥကမနဲ့ပဲစွန်လာဖို့ပဲကြီးဆွေကိုညှိနေကောင်းညင်ထုတ်ထားတယ်။မိတ်ကံကတော့ရွာမှာလူရှိလာတာကိုပဲဝမ်းသာတယ်။အလှရှိတော့ကောင်းကောင်းလုပ်ပြီးဘဝဆက်ဆက်ဆူတောင်းခရရတယ်လို့ပြောရလောက်အောင် ဖဆင်းခွန်းတော့ဂိုင်းချင်းလာသူဆိုတော့ဒီကနေ့လာမနဲ့ပြန်လာကိုနောက်အမိစင်းကထွက်ရတော့မင်းမေ့ကန်စိတ်တဲ့မတုမတဲ့ဖြစ်နေရတော့ရှိတယ်။အလှပိစာတော့အိမ်ရောက်လာပြီဆိုတော့အလှရကမဝေးတော့ဒါနဲ့တော့မှကိုနောက်ကိုင်းဘသူဘွားစည်ရင်းမကြတာကတော့လွန်လွန်နေလို့ထင်နေကျေးဥရဲ့အလှပိစာတော့ကဲမိပဲဟာကိုနောက်ကိုင်းဘသူဘွားမတိရသေးဘူးသေးလားဒီချင်းမှမရွေးဘဲချင်းရွေးလို့မတုံးနီးပါအောင်ညီဘာစားထားတယ်လေ မဲအကန်ကကွနောက်ကိုင်းငါပဲမဟုတ်လားလို့မမေးချင်တော့ဝေ့ပြီးတော့မေးတယ်။ကျေးဥကတော့ခေါင်းကမพอပဲပေးစီရိကိုသာတပြွတ်ပြွတ်ညှင့်နေကြတယ်။ကျေးဥကဘလို့ပြောရမှာလဲမဲအကန်ရဲ့။မဲအကန်တွေ့တာအမှန်ပါပဲ။ကွနောက်ကိုင်းဆိုတာဒီအချိန်မှာဘသူဘဝဆိုတာရှိနေတိနေရမှာပေါ့။ရှိလဲရှိသီလဲတိနေကြပြီလေ။အလူကကနိုင်ကရိုက်အလူဆိုပေသည့်အလူတလူဖြစ်ဖို့လှုပ်တင်လှုပ်ထိုက်တာတွေလုံကြရတယ်။ရွာပေါင်းကြီးကိုရှောက်ထားရတယ် ဆွေဆွေမျိုးမျိုးတွေနဲ့ညှိနှိုင်းကြရတယ်။ရွာကိုတိုက်မိကြရတယ်။အចန်းလို့အနှူးလို့ခွဲဝေပန်းချကြရတယ်။တင်းငဲပရိကရာရှင်လောဝရှင်လောသာမြို့တက်ဝဲချချမ်းည။ငှားချရင်ချရရတယ်။ဒိုးပတ်ဝိုင်းအိုးစီဝိုင်းဖိတ်ကြကြရတယ်။ပျေအိုးရွက်ကရော့ပွဲရွက်ကအစပရိကရာကိုင်းရွှေကုံးတော်ငွေကုံးတော်ကိုင်းနဲ့ဖိတ်နေရတယ်။ရွာကလာသားတွေကိုထင်းခွဲရှိခက်ထမင်းတော်ထင်နှောက်ထန်အလုတ်ခွဲဝေကြရတယ်။ရွန်နီးရွန်ဝီဖိတ်ရကြရတယ်။ခြေရီးပြုံရီအိုးတကြီးတွေကလည်း ကျိဥ်ရုံကချက်ဖို့ပြဖို့စီမံကြရတယ်။ဒါတော့မှကျိဥ်ကိုယ်တိုင်မသိရရင်ရှိသေးတယ်။ခုတော့မဲအိကန်ကညီပါချထားတဲ့လေမင်းနေပါပကော။မဲအိကန်ရဲ့ငါဘလို့ဖိအားပါမလဲဟေ။ကျိဥ်ကမျက်ရည်တွေပို့ပို့ပေါက်ๆကြမလာအောင်သာကြိုးစားနေရတယ်။ပဲကြီးကြီးဆူဆူတွေကတော့ငုတ်ကြည့်နေမိကြတယ်။မဲအိကန်ကိုဘလို့ဖိအားပါမလဲ။ကျိဥ်စကကလုံးတွေရွေးစင်နေမိပါတယ်။ကျိဥ်မဲအိကန်ကစိတ်ပြေသူလို့ခေါ်လိုက်တော့ ကျိုးတော်မှာတုံသားနေတယ်။မိတ်ကံရဲ့အလူကကျူပိတာပါ၏ဆလင်းငါရတော့လူပါသေးတယ်။ရွာကဒီနေ့အလူမဖြစ်ဘူးပြစ်တာရကမဖြစ်မနေထထလို့ရတဲ့အလူပါ၏ဒါကြောင့်ရွာတဲ့မကြရတာပေါ့မြုံးကနေထထလိုက်တာကိုမိတ်ကံရဲ့မိတ်ကံကဖိဆာကိုကောက်ကြည့်လိုက်တယ်။ရဲ့အရာဆိုရင်တော့ဆတရက်လောက်တော့လူသေးတယ်။ဒါကလေရွာတော်ဝါပဲအဝိကဆွေမျိုးမင်းတင်ကား၏စီကိုဖိဆာတွေရောက်ပါမှ မောင်တို့ကတော့ဆွေကန်းမြုတ်ကန်ပြက်ကြတဲ့အထိစိတ်နာတကြတာမဟုတ်လားစိရဲ့ချမ်းသာမကြီးဖိဆာလက်ရောက်ကန်းရတယ်ဖိဆာလောင်းကအောင်လို့မတက်နိုင်ကြတဲ့အလူတွေကတော့ညဝလုံးကျပြိုးခေရတယ်လက်ပတ်တောက်ကန်ဖိချတာမျိုးလည်းရှိတယ်ညောင်ရွက်တက်တက်မှာလက်တန်းတစ်စင်းလောက်လက်ပတ်သားထိပ်ပြီးသုံးမြောင်ချိုးတီးဆက်ချောင်းထဲထိုးကအထုတ်ကလေးတွေရှားကြည့်ထိုးကြရတယ်ရမျက်ရဖသက်ကြီးဝါကြီးတွေကတော့ရှင်းမြမာဘရင်များလက်ထက်ကလိုလက်ပတ်ကျောင်းကန်တာရောရှိတယ် လပတ်ညို့လပတ်ဘူးရီကြီးယူချက်ကရှင်လုံးလုံးဝါချင်းရံအတွင်းကငပြောရွက်ခံပြီးလပတ်များများထည့်ထားတဲ့ချင်းနောင်ကလေးဖြစ်တယ်။အလူရဲ့ရှင်လုံးလေးအပြန်လပတ်နဲ့ချင်းရောနေထားတဲ့ချင်းလက်ဘက်ကိုကတော့ပွဲပြင်ကြွေတုပ်စလုံးကြီးတဲ့အမောက်တွေကမင်းနဲ့တွင်ဝင်လာသူတို့ကိုတနိုင်စာစီစီကန်းကြတာမျိုးလဲမိုက်ကန်တို့ရွာမှာရှိကြပါရဲ့။စတတရတ်တော့လူပါအောင်တို့ခြေဦးရဲ့တရက်တွေတဲတော့အပြူကမမခင်တို့လာရမှာပေါ့ဖိတ်ဟဲကြဟဲတရင်းရံစကားရဲ့ပြောရမှာပေါ့ ငါ့ပြည့်မတွေ့ပါဦး။မဲအေကံပြောလေပြောเสียပဲ။တကကြီးအိမ်ဆိုတော့အကြောင်းကိစ္စရှိတာကလည်းရင်ကုတယ်ခောက်တယ်စုခနဲ့ဝင်စုခနဲ့ထွက်ကြတာမျိုးမရှိတော့တချို့သောတဲ့နှွေကတကကြီးဝိုင်းတိုက်တဲ့မရောက်နိုင်။ရောက်နိုင်တာကြတော့လေတကကြီးတော်နဲ့ပြေးရတာများတယ်။ကျေးဥ့အထင်းတော့ဒီတဲ့နှွေညီချက်သားကောင်းနေတာအကြောင်းရှိလိမ့်မယ်။အလူရဲ့မရောမချင်းမဲအေကံကိုအလူကိစ္စမပြောပါဆိုတဲ့စကားရှိတော့တယ်။ဒါကောမဲအေကံကလည်းရိပ်မိပုံရတယ်။ တကယ်ဆိုရင်ခုနောက်ပိုင်းကိစ္စအသာထားအလူရှိတာကောကအော်တော်တောင်ပြေးရမယ့်ကိစ္စမို့လားအခုဟာကဖိဆာကြီးဒုတို့ထီရောက်ကမှမအိမ်ကန်တိရတာမျိုးဖြစ်နေကြတယ်။မမခင်တို့ကလည်းជីပန့်ယုံတို့ပိတ်ကြတာပဲပြေးရမယ်။တရက်တွေထဲမှာလည်းជីကွနေစီစိုးအလုံးလုံးနေရတာကြောင့်ရခဲစင်မအပြိုတွေဝင်နိုင်ကြသည်။အဲ့ဒီချိန်မှာပဲဒွိလအောင်ကလှမ်းဟော်တယ်။ကျေးဦးကြီးတဲစစ်ညက်တာမပြီးသေးဘူးလားဟဲ့လင်းမြရနိုင်သလားတော့ ပြပြဒွေလာအောင်ရေးနားပြီးကျूကစိတ်သက်သာရှားသားသလိုပေးစိတ်အိမ်ုံကိုကောက်မကထပြရင်မဲအေကန်ကလိုက်မသွားပဲဖိဆာကလေးကိုကောက်ကင်ကြီမိတယ်။ဖိဆာအောင်နားမှာနေသူရိစပုန်နေစံငင်းချံမျိုးလိုရိုက်ထားတာတွေ့တော့ငင်းချံကိုဆက်ရောက်သွားကလေးငင်းချံကိုဆက်ရောက်တော့လေအခုဖြစ်သူပါရတာပဲ။ចောင်းဆရာကိုပြင်းသိင်းလဲပါရတာပဲပေါ့။ညီညီစီပြီးလိုက်လာတဲ့ကုလူကျော်ចောင်းဆရာကိုစဉ်းစားမိတော့ရင်းကလေးຫນွေရပါလိမ့် ကျွန်တော်တနကားတောင်းကလေးမသူတို့လည်းထဲရောက်မှာစွလို့ပါလို့ပြောခဲ့တဲ့စကားကဘာစကားပါလဲတွေ့တယ်ချင်းစောင်းနေတော့မထဲလာပါဘူးလို့သာခပ်ပေါပေါတွေ့ရတယ်။ပြီးကြတဲ့ရက်ဒီတဲ့တော့ကဖုတ်ကူပြောခဲ့တဲ့စကားကိုမဲ့ကံတဒိယာမြည်တယ်။ဖုတ်ထုတ်နဲ့ဖုတ်ကူတို့ညီကိုအင်ကံနွားညီနွားဆွာချင်းနေတော့မဲ့ကံအနာလျှောက်သွားခဲ့တယ်။မမကံကမြင်းကျံကပြန်လာတော့ကမြင်းကြီးစီးပြီးလိုက်လာတဲ့အเจ้าဆရာချိုးလိုက်တာဗျာ။မြင်းစီးတာများဟန်ပါချက်တော့ရက်ဆက်တဲ့ ကျုပ်ကြည့်ရင်တော့ဗာကြီးတိုင်ရဲ့မြကြီးစိတ်မွေ့ယူစိုးมาပါပဲဖိုတိုစကားကိုဖိုတိုကလည်းမကန်ညီဖြစ်သူကိုထားငောက်တယ်ဟာမြကြီးတော့ဗာကြီးတိုင်ရောစိတ်မွေ့ရောတေးလောက်ရောပေါ့ကွမေကန်ကဖိုတိုစကားကြောင့်ရေရခက်ငွေရခက်ဟုတ်တာတော့ဟုတ်တော့တယ်ထားပါအောင်အဖေကတေးစကားမပြောချင်းဖိုတိုကရေရိုးပြောလိုက်ပေမဲ့မရသေးတယ်အလို့တော့တော်တော့မြင်စီပေါ့ကျုပ်အဖေခိုင်းမလို့မပြောပါနဲ့မူးမချို့ဖြှားဟိ ဖခုမြေစီကြီးရေမမကံတကောင်ဝဲပိပါမယ်မင်းသာမြေစီတင်ထားကျုပ်ကကျောင်းဆရာကိုပဲတင်ခိုင်းပါဗျအတော်မြေစီကျွမ်းတဲ့လူ။ဘာပဲပြပြဲမဲ့အေကံတို့အိမ်မကျောင်းဆရာကိုပြပြသိင်းချောင်းပြောကြရပြီကောမဲ့အေကံမြေချံကအပြန်ပလေးစေခင်ရပုံကိုပြသိင်းလိုက်ဖို့ပုံနဲ့အမိပန်းယောက်ကိုပြောပြခဲ့တယ်။အမိပန်းယောက်ကတော့ရင်ကလေးမကသွေရင်ရှားပေမဲ့တခြားပါမတော့မပြောမလအောင်ကတော့ခတိုင်းဝတီတိုင်းပါပြအောင်ပါလိုက်သေးတယ် ပိုရိုရူကပြောပါတော့မိတ်ကန်ကပလိစ်တွေကိုငေါ့ตาများမချက်ဆိုပင်ငေါ့ตาငေါ့င့မှာမမမျက်ตาလိုက်ပန်းနေတဲ့ကောင်းနေအင်္ဂလိပ်ကတော်တော်ဒုပလိစ်တွေကကဲကြတာများခုလူမျိုးချင်းမညာတဲ့ဟာတွေငါမပါလို့ပေါ်ဤမလောင်ပိုင်ဘာလို့မတော်မိတ်ကန်ကမေတော့မလောင်ကဟီးကနေတစ်ချက်ရှိသေးဩဤခုပလိစ်တို့နေကောင်းကြလားမိမပေါ်ဤမလောင်အုံစကားကြောင့်အမိပန်းယုံရောမိတ်အင်ကန်တို့ပါရေးကြရတယ်အမိပန်းယုံက အတယ်ရီကိုပွဲကြော်ကြီးကအသိဝင်လိုက်လို့ဝန်တာနေရှာတယ်။ရွာကလေမိအကန်ရကန်းယောက်ကလေးထူထောင်တာကိုဝန်တာနေကြတယ်။ရွာကမိကလေးတွေအလုပ်ကိုစီရကြတော့လောဟာအပေါ်မူတည်ပြီးလုခရကြကြတယ်။တိုးရွာဆိုတော့ပဆက်မြင်ရဖို့ခက်သားအခုတော့မန်းအေကန်ကြောင့်ပဆက်မြင်ရပြီ။စာရေးတော်ရေးကြတဲ့ဆိုပေမဲ့အရင်ကတော့မခဲရင်တော့မနှက်သမီးညာသမီးဆက်နိုင်ကြတာကိုပဲဝန်တာကြရှာသူတွေဖြစ်တယ်။အဲ့ဒီနေ့က မလောက်လန့်ခွေရကပျောက်သွားခဲ့တဲ့ကျေးဥကပေါ်မလာတော့မိတ်ကံတော့မေးရွာရီအမိပန်းယုံကဒီတော့မှကျေးဥပေါ်မလာတဲ့အကြောင်းကိုပြောပြတယ်ကျေးဥအမိမကြညာညုးကောင်းမပြီလဲလို့လာခေါ်သွားကြတယ်တမိရဲ့တသက်တိုင်ပြန်လာမှာပါမသက်တာတော့လေတ냐လာသူ့အိမ်မှာအိပ်ပြရစီပြောသွားတယ်တကယ်လို့ပြန်မလာခဲ့ရင်လေလှအောင်ကိုခေါ်အေးလီတမိရဲ့မိတ်ကံအေးရပါတယ်နေပါစီအပြင်းကန်းမှာဖို့ကုတော့လေရှိတာပဲမိတ်ကံအကြီးညာညုးစီလိုက်သွားအောင်မှကောင်းမှာပါ သမီးတော့အောင်းမယ်နော်မိ။ดော်ပန်းရုံခမားထိတ်ကနေဖြစ်သွားရကစကားပါရီ။တကယ်တော့ကျိဥ်ကမဲ့အင်ကန်ပါကခဏကလေးခွာခိုင်းထားခြင်းမဟုတ်လား။မဲ့အင်ကန်မိနေသည့်အမျှကျိဥ်ကကြာကြာရွှင်ရွှင်နဲ့ဖြင်းနေမှာစိုးရတယ်ပါရီ။မဲ့အင်ကန်ကကုန်းနောက်တိုင်းဘသူဖြစ်မဲ့ကြားတယ်လို့မိနေတာကိုကျိဥ်ကดော်ပန်းရုံနဲ့မလောင်ကိုပြောပြခဲ့တယ်။ကျိဥ်ကကြာရင်မဲ့အင်ကန်ကိုတနားတာနဲ့ပဲပြောပြီးတော့မှဖြစ်ချောင်ပြောလာရကမဲ့အင်ကန်နဲ့ခဏခွဲထားလိုက်ရတာဖြစ်တယ်။ မလောက်ကမဲအေကန်ကိုပြန့်ဖွင့်ပြောသိမိဖြစ်ကြ။နောက်မှသိရင်တော့လူကြီးမိဘတွေကိုပါအထွတ်အနည်းစရာတွေဖြစ်ဖို့သာရှိကြ။အကြီးပန်းယောက်မပြောရင်တော့သူပြောပြလိုက်မယ်အကြောင်းပြောပါသေးတယ်။အလုကကက်နေပြီး කො နောက်ကိုင်းဘသူရောမသိရသေးဘူးဆိုတော့အိပေမရှိတော့ဘူး။မဲအေကန်ကပါကပါပါမသိနေတော့သူများပြောမှသူမှမသိရင်မုံမီလောင်နေမယ်နော်။ဒေါ်ပန်းယောက်မမြေးရီတွေစေမနိုင်အောင်ကြားခဲ့ရတယ်။ဒီမြရဲ့ကအခုမှကြားရတဲ့မြေးရီမဟုတ်။ တိသမီးကလေးတိတတဲ့အရွယ်ရောက်ပါပြီဆိုကြ래ကကြားကြရတယ်မျက်ရင်လူတကားအလူရွာတကားအလူတွေကတကြီးသမီးရဲ့လို့ကိမ့်ကြီးခန်းကြီးအိမ်ဥကထိုင်ရတဲ့အတန်းစားဆိုပေမဲ့အိမ်ဥကမှမထိုင်ခြင်းပဲဖက်စိန်းကုန်းတော်ကိုင်းနောက်တောက်ောက်လိုက်နေတဲ့သမီးရှက်တဲ့အရွယ်ရောက်လို့အတော်လာနေသွားခဲ့ပြီမဲ့ကုန်းတော်ကလေးကလည်းချင်းတဲ့စိတ်ကတော့အခေါအပြားတကျိတ်ထားသူကလေးမဟုတ်လားတကဘာမှာတတက်တတက်မှာတခဏ ဒီပဆိုင်ကုန်းတော်ကမမကန်ရရင်လူပဝလူပြရာကျုံမနဲ့တော့ပြီလို့ခံယူခဲ့ရှာသူတမိကိုမပြပြရက်ပဲကြိတ်ငိုကြရတဲ့ရက်တွေနှစ်တည်းနဲ့အများကလေးလာပြီလှောင်ရဲ့ဖေးရဲ့တကြီးကတော့တမိကလေးစိတ်ကိုမသိရှာတော့သူ့ဘာသာခဲ့အီးပေါ့ဤငါမှသာခေါင်းမိတွေတောက်ပြီးဒီကိစ္စကိုဘယ်လိုရင်ဆိုင်ရပါမလဲဆိုတာနဲ့ပဲမိစားခန့်ရအောင်ပဲဘွားပါဤဒီအသက်ရွယ်ရောက်တဲ့အထိငါမှဒီအကြောင်းရောက်လာရင်ရှောင်းဟယ်လှရဲ့လောက်ခဲ့ရတာညီအတီပဲ အခုတော့ငါပဲနဲ့လို့ရှားရပါတော့မလဲလှအောင်ရဲ့ငါဒီမှမမြင်ရမှာပဲငါဒီမှဒီကိစ္စလွတ်တော့မှာပဲလို့တော့တခါတခါတွေးမိတယ်။မဲ့အေကကုန်းနောက်ကိုင်ခွင့်ကိုငါအတတ်နဲ့လဲရမယ်ဆိုရင်တော့ငါလဲဝင်ပါရည်ဤအခုတော့ဒီကိစ္စကဒုမေသားစုပေါ့လုံးလုံးကြီးကြားလာပါဘကောလားမဲ့အေကကိုအသက်နဲ့ချေပြတဲ့ဒီဒီကိစ္စမသိအောင်ဖုံးထားလို့ရသလားလို့မေးချင်သေးတယ်။ရွာကတော့အချင်းတွေအเจ้า爵တွေကိုသိကြပြီသား ခကြိုင်ကနခိုင်းဆိုတဲ့ယာတူကိုရွေးချီချုံမလှပါသလောက်သဘမနောပြူလာသူမဲကံအတွက်ရွာကလေကန်းကျင်လျက်နဲ့မကန်းနိုင်ပေးကျင်ပါလျက်နဲ့ပေးကွေမတာဖြစ်ခဲ့ရတယ်။ခနခိုင်ဖြစ်တဲ့အကြောင်းချက်တွေတဲကတစ်ချက်ကလေးညိနေတဲ့အတွက်စီရင်မပေါ့ရရှားသူကလေးမို့အတနာပေါကရွာကလေကြိတ်မိမျိုးတွေခဲကြတာကနှစ်ပေါင်း၂၀ရှိခဲ့ပြီ။နောက်ပြီးတော့မဲကံတို့ဝိုင်းတိုက်တဲ့ကိုတော်တော်လုပ်ဝင်းဝင်းကြတာမဟုတ်တော့လို့မဲကံကိုယ်တိုင်ကလေ လူသူလေးပါနဲ့တွေးရရရှင်းနေတတ်ခဲ့သူမဟုတ်တကြည်သမီးဆိုတဲ့ကွန်ထရက်ကြောင့်ဘသူကားမှလဲအတူရဲ့အကြောင်းရင်းရှင်းပြရဲကြတာမဟုတ်အထူတကားနေထိုင်စားတော့ကြရင်မဲအိမ်ကန်ကိုသာအရေးတကြီးအနေနှီးချရတဲ့ကျေဥကတော်စကားမဟဝံဒီကိစ္စတွင်မဲအိမ်ကန်ကိုဘသူပြောတယ်လဲဆိုတဲ့လက်သက်တင်ခင်ဖြစ်မှာကိုစိုးကြသူတွေကြီးဖြစ်တယ်။ဒီသမီးကလေးစိတ်မချမ်းမသာဖြစ်ရှာမှာကိုတွေးရလုံကစိုးရင်ကြတဲ့အတွက်လဲ डॉ बंय ုံကျေးဇူးတင်ရပါတယ်ဒီအတွက်လဲရွာကိုတက်လက်ဆောက်ရှောက်ခဲတယ်လို့ဆိုနိုင်ကောင်းပါရဲ့အကြီးရဲ့ဒီကိစ္စတနေ့တော့ပေါ်လာမှာပဲဆိုတာမလွတ်မရှောင်နိုင်ဘူးပေါ့လီဒုဗေတိမအေကန်သဘောတခုပါမအေကန်ကသာတရားနဲ့ပြင်းပြရမယ်ကိစ္စပါကျုပ်ကတော့ဒီတိုင်းဆေးစင်းရင်းနေရတဲ့ဆိုင်ရင်ဖွင့်တာပြောလိုက်ချင်တော့တယ်တော့မလောင်ကတော့ဆိုမြတိုင်းစကားကိုသာဆိုတယ် डॉ ဘ ंय ုံကတော့ကိုဝဲနာကိုယ်သာသိဆိုတဲ့လို မိမရဲ့ကံရဲအစွမ်းလန်ကိုသူမတော့ဘသူကမှမပူမသိမဲ့ကံတရားနဲ့ပြိနောက်เสียရလဲမမြင်ကုန်းနောက်ကင်ဖြစ်တော်လဲဖြစ်ပေါ်မဖြစ်ကြော်လဲနေပေါ်လို့သဘောထားနိုင်လို့ကတော့အเจ้าလားမဲ့ကံကအဲ့ဒလိုမင်ကလေးမဟုတ်အမျော်ကြီးမျော်အဆောင်ကြီးဆောင်ရင်ကံလဲကြကြင်ကိုတိကံနေရှာသူသာဖြစ်တယ်။ဒီဘဝကံလဲကြဆရာကြောင့်မရှိတော့ဘူးကွတိခဲ့ပြီးဆိုရင်တော့အတဲကြီးလာတဲ့သမီးအတွက်တော့ပန်းရုံမတွေးတတ်တော့ဘူးရွာလူရှိပြီဆိုကြတဲ့က โซดาน่าซุပိတ်တန်နာပိတ်လုပ်ခရရအချိန်တန်တော့မှသိပါစေတော့ရင်လို့သဘောထားခရရအခုတော့အချိန်တန်ခဲ့ပြီအခုပဲကျဲဥကိုမင်းနေပြီမို့လားကျဲဥကကိုမင်းရမြရှောင်းနိုင်ပါလေကျဲဥကရှောင်းနေပါပြီဒေါ်ပဲယုတ်ကိုမေးတော့မင်းမလောက်ကိုမေးတော့မင်းဖိုးတွုံးနဲ့ဖိုးခုကိုမေးတော့မင်းအနည်း20လုံးလုံးအီချန်တာယာလာတဲ့ဒီအေဂျီမှာသိ့မကြခင်အပူတန်းရတော့မှပါလားမဟိတ်ကန် ဒီရတဲ့မှာရွာတွေရဲ့ထဲမရောက်နိုင်မဲ့ရှိခဲ့ရတယ်။မြင်းကျန်ကပြင်ကလေးကဆောင်းဝင်လာတဲ့နိုင်ငံသားစူးစေးတွေကိုမင်းမြန်လာခဲ့တဲ့အချိန်ချီအောင်စူးကြည့်လှန်ကြည့်ပြျျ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  ဒီလိုနဲ့တည့်ရက်ကနေရဲကူးလာခဲ့တယ်။နှစ်ရက်ကသုံးရက်ကူးလာခဲ့တယ်။မဲ့အိမ်ကန္နာမလူတွေနဲ့အဟက်ကွာသလိုဖြစ်လာခဲ့တယ်။ကျေးဥကလည်းအနာရှာမလားမလောင်းကလည်းမရှိတာများ रे အမေပန်းယောက်ကားတော့အခင်းနဲ့အကြမ်းပြကအိမ်ကိုမဲ့အိမ်ကနေလွှဲတာပြီးမကြခဏပြောင်းနေတတ်ပါရဲ့ကျေးဥကဘာတဲ့လဲမေမလားတော့ဦးတယ်လားမကြညိုတဲ့နေလို့သမီးရေတောင်ရွာကဆရာနဲ့ကုနေရတာ မနေ့ပြန်တော့လာကောင်းပါရဲ့လူမမာကအထူးထောင်ထောင်ရှိလာပါပြီတဲ့ဟုတ်ပါရဲ့အမေရင်သမီးလဲဝတ္တရားပြက်လိုက်တာအကြီးချာညုံကိုယ်တော့သွားမမိရဘူးသမီးတော့အောက်မှာပါကျေးဥလာမှာပဲသမီးရင်သမီးမမြောက်ပဲအမေရောက်ပါတယ်ဒဇာပိုးလေးဆေးပိုးလေးတော့ပြီးခဲ့သေးတာကောငါသမီးနာပါအီးသမီးကြီးရတာပြင်ပန်းလိုက်တာလက်မဲလဲဆေးရီစုံလို့ဆေးရီစန်းကြည့်နေတာအမေရင်သမီးတဘောတော့ပေါက်တောက်ဖြစ်နေပါပြီအမေပန်းရုံကလည်းကုန်းနောက်ကိုင်းကြောင့်မမေးချင်တော့ မင်းနဲ့စကားဆုံးခဲ့ဒီလောက်နေပြီးရတယ်။မဲ့ကံတယောက်တည်းအေးရတာကတုံးညာရှိခဲ့ပြီပဲ။အဲ့ဒီညာကတော့လေပို့ကြီးတိုက်နေရာကြောင့်ပူဆက်ပူလောင်ရှိလာတယ်။ဦးတကူဆိုပေမဲ့တပေါင်းရှိမကုန်ခြင်းသိ။နေလေနေကင်းများအပူတွေလျှက်လျက်ထားနေကြတယ်။မိုးကောင်တော့တွင်းရဲကန်ရီရာမှာအခန်းချင်းချင်း။မဲ့ကံအိမ်များလာတော့ဝရင်ပေါတွေဖွင့်ကားနှစ်ရက်တောင်ကလေးတစ်ပြက်ပြက်နဲ့နေရတယ်။အယောက်တဲ့နိုင်ကြီးစီက၁၇နှစ်ထိုတန်ကြာနေရတယ်။ တိတ်သိတော်냐မို့စူးစူးကြီးကျင်လောင်လာတယ်။တော်ရွာရီဆိုတော့လူလင်ပြကြင်မောလူလင်ပြကြင်ကြက်ကြီးတော်မှာတွွန်ပြီလူလင်ပြကြင်ဆိုတော့ခေါင်းထဲဝင်လာတဲ့မလောက်စူးစူးပြရတဲ့တခြင်းလုံးလိုကပြာလုံးလုံးရှားရီကိုမ애ကန်ကသတိရမိသေးတယ်။ချစ်သူရည်းစားရှိသူကာလာသားတွေကတော့အပြိုရီစပယ်ကုံးရမောင်းထောင်းရီမှာရစ်တီရစ်တီရှိကြနေမယ်။သူ့မှာတော့ရည်းစားဆိုလို့မူးလို့တော်ရှူစရာမရှိသေး။ မကြမ်းမစီခင်ပြန်မာတော့မောင်းလို့ပြောအာမဲ့ကာလာသားလည်းမရှိ။ဟိုရက်တွေကတော့မိနစ်စည်းနဲ့ចောင်းဆရာកូនလူចោរကိုပြန်မာတော့လို့နေခဲ့ပူပါရယ်။စဉ်းစားကြည့်တော့သူကလည်းချက်သူမဟုတ်။ဒါပေမဲ့မဲឯកံသူကို ਤ੍ਰ ីတိယရှိနေကြတာမဲឯកံမဲ့တីပါရယ်။ဇမင်းသားထထောင်မှာចောသိရဲ့ဆိုသူញိုသားចောင်းဆရာကတော့សបែងសេះកုံ냐កកုံសេះកုံပြီးတော့យកលနိုင်ជាမရှိ။ မအေကံတယောက်တွင်းရင်ပြုံးမိရပါလေ။အဲ့ဒီချိန်မှပဲနှက်ကြီးတကောင်ရဲ့အတောင်ယုတ်တံကိုမအေကံကြားလိုက်ရတယ်။အတောင်ကြီးကကြီးလာတာကြောင့်မျိုးနေချားငှက်တွေကတော့မုန်နိုင်။အင်ခေါင်စီကထိုးဆိုင်စင်းလာပြီးအတောင်ခဲလေးပြန်သွားတော့ကိုမအေကံမြင်လိုက်ရတယ်။ခက်လက်ဆရက်တော်နာမှာဗရင်းမကပြုတ်ချသွားခဲ့ရတယ်။မအေကံကိုတိုင်းစက်သိန်းနေနှွေးကနေထသွားတာကြောင့်ဂွန်တော်ကိုစိတ်ကမှင်ရင်ယူနေမိတယ်။နှက်ကြီးကပဲမော်တိုက်ဘက်ကိုပြန်သွားတာကတော့သိကြတယ် မမဘူးသားဆိုရင်တော့ဘဲမော်တိုင်ပေါ်မှာနှာရကမဲအိမ်ကံကိုလှမ်းကြည့်နေလိမ့်မယ်ဒီငဲ့ကြီးကိုမဲအိမ်ကံမတွေ့ရတာကြာပြီအပြင်ကမ်းမှာဖုတ်ကူတို့ညီကူရှိမန်းတိလို့မကြောက်လာပေမဲ့မဲအိမ်ကံကပြင်းပေါက်တကားရိကိုပိတ်လိုက်တယ်တကားပိတ်လိုက်လို့လားပြဿနာလားမသိနှမအသက်ကြီးကရင်ဘတ်ကိုဆောင့်တွန်းလိုက်သလိုကျဉ်လောင်လာပီးတယ်မဲအိမ်ကံမှာတော့ချွေးလူလူညကပုံမှုပူလောင်လာတယ်လို့ထင်ရတယ်ကမ္ဘာလောကထဲမှာ မေအေကသူတယောက်တည်းရှိနေသလိုအားငယ်လွန်းလာတယ်။ချေးဥရင်လာပါတော့။မေအေကအိပ်ပြတော့မိုးလေးလိုပြီးတမနဲ့ခေလို့မေအေကအလုပ်တွေများနေကြတယ်။အလူအတွက်ကုဖို့ပြဖို့ဆိုကခြိစာရှင်းရသူတွေမျက်ကန်းစီကိုမလာနိုင်ကြတာကိုမေအေကနားလေးပါရီ။ရွာကလူရှိရင်ဒီလိုပဲဝိုင်းကြဝန်းကြရတာမဟုတ်လား။တကယ်ဆိုရင်အရင်းဒီလိုအလူအိမ်ကိုမေအေကရောက်သိမ့်ပါရီ။တခုသူဆန်းနေတာကမေအေကကိုခါတိုင်းလိုအပြုတ်ပိတ်လာမကန်းခြင်းပဲဖြစ်တယ်။ အပြိုပိတ်လက်ခံပြီးရင်တော့အလှအိမ်ကိုသွားကကုညီရတာကရွာထုံစံအခုတော့မဲအိမ်ကံအတွက်အပြိုပိတ်မလားအလှကအလှကြီးမဟုတ်ပဲတားကြီးရှင်ဖြစ်ပဲလှူရလို့လားဒါမှမဟုတ်မဲအိမ်ကံကိုယ်တိုင်းဖဆင်းကုန်းတော်က ਾਇ ရမဲ့သူမဟုတ်တမိနောက်ကျန်ဖိမဲ့သဘောပဲလားညနေဘက်တော့အလှအိမ်သွားလိုက်အောင်ပဲလို့တိတ်ထားလိုက်တယ်။မဲအိမ်ကံက၆သိပြီသားကြည်ခင်နစ်ကိုချီစာရှင်းဖို့အရန်သိမ့်စီဖို့ဖို့ထုံးနဲ့ဖို့ကူတော့ကိုအာသန်တဲ့နဲ့ ခြေခွင်တွေဝလုံးရှုကခက်မြင့်မြင့်တန်းစီနေတယ်။ခြေយ៉ាងတွေကိုရရမဲ့ရကန်းအစင်တွေလိုက်ဖတ်မှုရှိမရှိစစ်ကူးနဲ့တွေ့ဖက်ကြည့်တယ်။နှစ်ကူးကချွေးကလေးတွေကမတို့တို့ကြလိမ့်။ရပြီဖို့တော့ရောဖို့ကူရောထမင်းစားကြတော့မမကန်ကမစားသေးဘူး။မလုံးလုံးရေချိုးပြီးမှမစားတော့မဲ။မမကန်ကအလုပ်တွေသာကြုံလို့နေရပေမဲ့စိတ်ကအလှဝင်ကိုရောက်နေခဲ့တယ်။အလှဝင်ရက်ကလင်ခရက်လောက်လှူတော့တယ်။မမကန်စိတ်တဲ့ဒုံစုံတရားလွဲချော်နေပြီးဆိုလာတော့တည်နေခဲ့ပြီ။ ဒါပေမဲ့ဘာယယ်လို့တော့မပြောတမ်းကျေဥပြေအောင်မလာသေးရလေသွေးရတယူမှဟုတ်ရဲ့လားကျေဥသာရှိရင်တော့ဒီတဲ့ဒင်းရောက်ဆုံဆိုင်ခဲ့တည်မကြမချင်းပြန်မလာခဲနဲ့လို့တွန့်လွန်လိုက်ယုံပဲအခုတော့ဒီခဏညက်နေကျေဥလာရင်ပဲလို့ဆိုရင်လာခြင်းလားမလာခြင်းနီးဒီခဏနီးတော့အမေကန်ကတင်းမိုးစီလာငေဥကံလာခွဲခြင်းပြီအလှအိမ်ကမတော်ခင်မမစိန်မြစီခနာဝင်ရမင်းမမစိန်မြရက်ကန်းစင်ကအထက်ကလေးတွေအစင်ကောင်းလှသော မဲအကံကြားထားတာကြားပြီ။မမစိန်မြကဒမိုက်တနိုင်ကိုမိုင်ရက်ကန်းစင်ကလေးရှိတယ်။ရှင်ကားထွက်တဲ့မြသူ့ဖော်တဲ့ကလေးနဲ့သူအသွင်းရသူဆိုတော့မဲအကံတို့လိုတော့အင်းအားမကြည့်လား။မမစိန်မြစီဝင်းမဲဆိုတော့ခမညာကုန်းနောင်ကန်လအူးလဲရဘူးတာကိုလည်းတရိယာမီတယ်။မနှက်ဖဆိုင်ကုန်းနောင်ကန်ရောင်းမဲ့မိမချောညဘက်ဓ냐တရားကလူတင်ရတာကြောင့်အလူရက်ရွှေရကမမစိန်မြပါလအူးလဲရသူဖြစ် ပါဆိုင်ကုန်းနောက်ခိုင်ဘွားကရှင်းပြကြရတာကိုလဲမဲကန်မမီမမစိန်မြခင်မဘလို့ခန်းစားရမယ်မသိပေမဲ့မဲအီကန်တော်မှကြေွဲကြရတယ်ဒီလိုစည်းကန်းကဘသူကညာလို့သွားတာပါလဲကုန်းနောက်ခိုင်တယောက်ဖြစ်ဖို့မလဲကူနိုင်တာလဲသိထားပါရဲ့ဒါပေမဲ့ဒီလောက်ထိရက်ဆက်တဲ့စည်းကန်းကတော့လုံလွန်းတယ်လို့ထင်ပါတယ်ရေမိုးချိုးပြီးတော့ထမင်းနောက်ကောင်းကောင်းမစားနိုင်ခဲ့ပဲမမစိန်မြတို့အိမ်ဘက်ထွက်လာခဲ့တယ်အိမ်မှာအမေပန်းရုံနဲ့မလောက်အောင်ကိုမတွေ့တာကြောင့် အဖေကိုပြောကထွက်လာခဲ့တာဖြစ်တယ်။မဲ့အိမ်ကရွာရင်းမရောက်တာကြာပြီ။ထွက်လက်စနဲ့မမစင်မြအိမ်ဝင်မင်းအရင်းကြညွအိမ်ကိုဝင်မင်းကြဲဥကိုဝင်ခေါ်ကအလှဲသွားမျက်နှာပြမင်းဒီလောက်ဆိုရင်တော့အလှမနဲ့ထိုးပြရောမင်းမနဲ့ထဲမှာတော့ခုနောက်ပိုင်းအမြင်တော့ပေါ့နေတော့ပြီ။မဲ့အိမ်ကတော့ခုနောက်ပိုင်းမို့ဝင်းစားကအစားအထူးလျှောက်ွေးနေရမယ့်မိကလေးမဟုတ်ဘူးဟင်။နီးတော့မှပဲလက်ပတ်ဆောင်ကပြောလေဖြစ်ပါသေးလူများခအီးတွေ့တာကြရောလား မိတ်ကံကလည်းကုန်းတော်ကင်ဖိပါပြီဆိုတာနဲ့ကြောင်စိងရောက်ကျင်းနဲ့ညစိងရောက်ပိုးလက်ရှိကလေးဝှက်ဖို့စီစဉ်ထားပါရီအမေပိုင်းရောက်ကြိုက်တယ်ဆိုရင်ကြောင်ရောက်စုံမဘရက်ခွက်ကြီးကိုဆွဲမယ်ကြောင်လက်ကတော့တပတ်နေရင်စီစို့များများနေလီမလားမိတ်ကံဘယ်တော့ဟဲ့လမ်းမှာဖြင်းတပတ်ကလေးကောင်းမော်တင်ရှောက်လာတဲ့ရီးလုံးတင်ကမေးလိုက်တာကြောင့်မိတ်ကံအတွေးပြက်သွားရတယ်အရင်းလုံးတင်နဲ့တူမိမကြီး၃လရောက်လေပါသေးတယ်လက်ထဲမှာ ကျက်သွွန်တာကိုစီနေအလူအိမ်ကိုကျက်သွန်လီသွားကြမဲ့သူတွေထဲမှာရင်အလူအိမ်ဘက်သွားမလို့ရီလုံးတင့ म म ်ရဲ့မမစိန်မရတို့အိမ်မတ်တက်ခဏတော့ဝင်းစရာလေးရှိတယ်လို့ဝယ်ဦးမှာပါ။အိုးအေးအေးရှင်မန်းယောက်ောနေကောင်းရဲ့လားဟဲ့ကောင်းတယ်ရီလုံးတင့်ရဲ့အေးအေးမမစိန်မရတို့အိမ်ဝိုင်းကြီးကစူစီယိုများက ਾਇ ရန်လေးရဲ့တတ်တတ်ရရရှိလာတယ်။မဝင်ခင်ကပင်ရကန်းစင်ကချူတန်ကလေးတွေကြားနေရတယ်။မမစိန်မရက ရကန်းစင်နဲ့ဝီဝီတဲ့ပီကြီးအောက်ကကုတ်ပြစ်မအထဲပုံလေးချညံ့နေတယ်။မိတ်ကံကိုလှမ်းမြင်လိုက်တော့မိတ်ကံဟိဒီကုလာဟိအဲ့ဒီလိုလှန်ခေါ်တယ်။မလားစဘူးအလားတူးလို့အံဝင်နေပုံလဲရှားတယ်။ညနာကလေးပြုံးထတာကလည်းချစ်စရာကောင်းလာတယ်။မမစင်မြလှ াড় ုံးမလား။မိတ်ကံကကုတ်ပြစ်စုံမဝင်းထိုင်းပစိုးစင်ကလေးတွေလိုက်ကြည့်တယ်။မမစင်မြဟိမမစင်မြအထဲကလေးတွေလှားလို့တဲ့ မဲအကံကိုပြောချလုံးလုံ म म းလိုက်လာတာပြောလေပြောလာပါရဲ့လှလေလှပါရဲ့ညီနာနဲ့ကိုခတ်ကြနာမဲတိတ်တာလိုက်တာတော့မမစိမြကစီးနောက်ထားတဲ့အစီတွေကိုဖြစ်ဖြန့်ပြရီတတတချင်းစစ်စစ်ပေါပေါကြည့်နိုင်မှုဖြစ်တယ်။မဲအကံကအထယ်ရီကိုကြည့်နေတလို့မမစိမြကလည်းမဲအကံကိုငင်းနေကြတယ်။လှလိုက်တဲ့မင်းမကျော်ရဲ့ညီနေဖြစ်ရလီလို့လေတွင်းနေပုံရတယ်။အထယ်ရီကိုငုံကြည့်နေတော့ မေကမျက်တောင်ရှိကြီးတွေကကော့ညွတ်လွန်းလာတယ်။တနက်ခါရှိချင်းကလေးလှုထတာပဲမဲ့အသားရှိကတနက်ခါဝါဝကိုဖောက်ထွင်းနေသလိုဝင်းဆက်ကျိလင်းလွန်းလာတယ်။အလားဆုံးကတော့နှကန်ကလေးတွေပဲ။လမောင်းစင်းလှတဲ့လောက်ရင်ကလေးချစ်ချီကလည်းမိုးဆတ်နဲ့ပန်းလိုပွင့်လန်းလာလိချင်းမေကမောလိုက်တော့မမစင်မြကပြျောမျောကလေးငေးကြည့်နေတယ်။ဒီစင်ကလေးတွေကမမစင်မြထွန်းသားလာလိုက် အစင်ကူရင်မမစင်မြအကြိုက်ပါမလားမသိဘူးမိတ်ကံရက်ကြည့်ချင်လိုက်တာကို म म ့ပါဤမမထွန်းသာရင်လို့တော့မဟုတ်ပါဘူးဆက်ရက်ကြည့်ရကအစင်ပြေသွားတာပါဟိုဘက်ရွာတွေကလည်းဒီလိုအစင်ကူရက်ကြတာပါပဲမမကလည်းယူရတာပဲမိတ်ကံစင်ကအစင်ကလေးတွေတောင်ရွေးချင်နေတာမိတ်ကံကမျက်စီပို့တတ်ပါတဲ့ယူပါမမစင်မြရဲ့အင်ကိုလင်းလာခဲ့ပါဦးအဲ့ဒီချိန်မှာပဲမစင်မြတို့အင်ဝိုင်းဝါမှာ အမျိုးသမီးကြီးတယောက်ရန်နေတာကိုလှမ်းမြင်လိုက်ကြရတယ်။မစိမြကလှန့်ကော့လိုက်တော့တည့်ရပင်ရှိတ်ကိုတောက်လျှောက်ဝင်လာခဲ့တယ်။ညနာကမကြည့်မသာမင်းကန်ကအတယ်ရီကိုတထင်းချင်းကောက်ကင်ကနေအောင်မထအောင်ကြီသူ့ကိုစိစိကာကာကြည့်နေတဲ့မျိုးလုံးကိုဒရီထိုင်းမိလိုက်တယ်။အိုးဘယ်နေပါလဲဂျီရောဆန်ရှင်ဘဲကလှဲလာတာတုံးနင်ပူလိုက်တာထိုင်မအောင်မစိမြကထိုင်ခိုင်းလိုက်ပေမဲ့ ကိုပြေမဝင်းမတိုင်းပဲမဟိကံကိုသာစိုက်ကြည့်နေတာကိုသတိထားလိုက်မိတော့မမစိမ့်မြတော်မှအားနာသွားကြတယ်။ကြီးတော်ဆန်ရွှေကဒီလိုပဲညနေထားစွနေချာဆိုတော့လေဘာရဲလို့မခံမနိုင်။တောင်းအတွက်ပစိုးစိန်ကလေးလာကြည့်တာပါ၏။ညီစင်ကအစ်စင်ွေကောင်းလားဆိုလို့နေငါခွေယူမလားလို့ဒီကောင်ကမအိနှုံးနဲ့တော့မစင်ရင်သေးဘူး။လူပြုတ်လွတ်ချိန်ပြီကစိမ့်မြရဲ့မဟိကံတော်မှတောက်ငနဲ့ဖြစ်သွားကြတယ်။ မအိန်းနိုးနဲ့မစင်သေးပဲလူပြုတ်လွတ်ချင်နေဆိုတာတောင်နဲ့ငကိုတွေ့ခဲ့ကြတာကိုများပြောချင်ရောလားမိန်ကန်ကအင်ထရီမပြတ်အောင်လို့အတဲတဲကအယူပြန်ကလက်နဲ့ပုတ်ချနေလိုက်တယ်။မစိမ့်များကတော့ပြောရပြောစင်ပြောနေရလို့ပဲထင်မုံရပါတယ်။တောင်က20ကျော်ပြီမို့လားဂျီရောရဲ့ဒီခေတ်အသက်20မငယ်တော့ပါဘူး။ကြာရတဲ့လောက်လေလိမ္မာရှာသားပဲ။ထိုင်မအောင်ဂျီရောရဲ့မတက်ကြီး ကြည်တော်ဆန်ရွှေကမလုံးမြလုံးတွေကမိန်ကံကိုတာကြည်နေကြတယ်မိန်ကံကမောမကြည်ပြီမြဲသူကိုကြည်နေတာကိုစိတ်သေးကတည်နေပါတယ်ရှင်င်းမှာလဲဖြင်းကနေစုကနေခန်းစားနေရတယ်မိန်ကံကိုထိပါရဲစကားတခေါမမပါသေးပြီမြဲထိပါနေသလိုခန်းစားနေမိရပါတယ်၂၀တော့၂၀ပေါ့အေးမိဘအများမတော့ကိုသားသမီးငယ်သေးတဲ့အာမေတာကြည်ပေးအကြီးကောင်တာမောက်ကိုဂုံးမြူနဲ့ပေးစားတဲ့ဤ အလတ်ကောင်သားဆောင်ကိုတော့ခင်းနဲ့ပေးစားတဲ့ ਈ ငါကိုယ်တိုင်ရွေးစေပေးစားထားတာစိတ်မြရဲ့ကုန်းနောက်ကိုင်းသူသားတွေနဲ့ပေးစားထားတာရွာလုံးသိနေလုံးသိပေါ့ ਈ တိပါတဲ့ជីတော်ရဲ့အခုဟာကဘာဖြစ်လို့ရောဘာဖြစ်ရမှာရောစိတ်မြရဲ့အခုဟာကဒီကောင်ကမိဘလက်နဲ့ရေးတာချင်းနဲ့ဖြစ်စင်တာကော ਈ မိမရီကလည်းတောင်းလူချင်းတော့ညနာကလေးဘန်းပြဟိုကောင်ကလည်းဖြားလိုက်တဲ့ခွေးဝင်ရုံမရအောင်နဲ့တွွားရဲ့ ခွဲထောင်းလို့ဆက်ကောက်ရပါမလားဤမစင်း냐ကအတန်ကြီးအော်နဲ့ရန်တွေ့တယ်လို့ပြောနေတဲ့ဂျီရောဆန်ရွှေကိုနားမလည်နိုင်တယ်လို့သာကြီးနေမိတယ်။ဝိုင်းတိုက်တယ်မလားစဘူးယောက်လာတဲ့မိတ်ကန်မိတ်ကန်နဲ့မရှိမနှောင်ယောက်လာတဲ့ဂျီရောဆန်ရွှေဂျီရောဆန်ရွှေပြောနေတဲ့စကားတွေကလည်းတစတဲ့တစရှင်းသေးလာတယ်။မိတ်ကန်ကိုများပြောနေရလားမိတ်ကန်ကိုစောင်းမြပြောရအောင်မိတ်ကန်ကဇာရိတ္တကောင်းသူဖြစ်ုံမက တကြီးသမီးဆိုရဲဂုံတရကြီးသူကလေးဖြစ်တယ်။ကိုရသူအချင်းချင်းဆိုပေသည့်အ姉ချင်းမနှီးရတာရှင့်ကျင်ရှိမယ်။ရွာကလေးငငယ်မှာဘယ်အရာပဲကိစ္စမှထိမ့်ဝတ်ထားခြင်းလို့မရနိုင်။ဘာပဲဖြစ်ဖြစ်သူ့ဝိုင်းတိုက်ထဲမှာဆင်းရင်းလာရှင်းကြတာမျိုးအဖြစ်မခံနိုင်။တူကငွေကြီးချမ်းသာသူ။တူကတကြီးသမီးစကားနှေးရနေကြောင်းပြောလိုက်တယ်။ကြီးတော်ရဲ့တော်ပါတော့ကြိုက်တဲ့အစင်သာရွေးပါယူသွားပါ။ကျုံတော့မှပြေးတာပေါ့။အဲ့ဒီအခါကြီးတော်ဆက်ရွှေက မတက်ရက်နေရညောင်းသွားဟန်နဲ့မျိုးဘိုလ်ကငုတ်တုတ်ထိုင်ချလိုက်တယ်။ဒီတော့ကုပြေဘောထိုင်နေကြတဲ့ငွေရသူမစိမ့်မြရောမဲ့အိမ်ကံပါအနေကျုံကြရတော့တယ်။မဲ့အိမ်ကံကချက်ချင်းဆက်သလို့မျိုးဘိုလ်ကိုဆင်းထိုင်လိုက်တယ်။ဂျီရောဆန်ရွှေရဲ့မြို့သားအပေါ်ထိုင်မှာကျမတို့ငေးငုံကြည့်နေပါမယ်။မဲ့အိမ်ကံကအတန်ကိုထိန်ပြီးခအီးပဲပြောလိုက်တယ်။ဂျီရောဆန်ရွှေကဇကာဝိုင်းနဲ့ကိုမဲ့အိမ်အဝင်ကိုစောင့်နေသူဆိုတော့ ချက်ချင်းတုံ့ပြန်လေတော့တယ်။ညနာကြီးကကြောက်စရာကောင်းလောက်အောင်မဲပုံနေတယ်။ပါဇက်ကပြောချင်စော်နဲ့ဒဇက်ဆက်လှုပ်နေတယ်။မျိုးလုံးတွေကမီးလျံတွေထွက်နေသလိုတက်လောင်နေရဲ့ရှိပါရဲ့။ညီကိုကတော့ကျင်လို့ပါအေး။လုံတင်တို့ကညီဒီဘက်သွားတယ်ဆိုလို့လိုက်လာတာပါ။ညီငါသားနဲ့ကင်းရှင်းနေပါ။ကတော့ဆိုရင်ကတော့ပါရဲ့အေး။ငါသားကဖဆင်းခွန်းတော်ကြိုင်မြသူနဲ့တန်းထားတာအေး။ညီကစင်ပေါဆိုပြီးကောက်ယူခုစားလို့အေး။ မသိနိုင်ရောမဲအိမ်ကံမအန်အိုချစ်ကြီးစော်နဲ့ကျင်ကနဲ့ထုံသွားခေကြရီအထုသဖြင့်မဲအိမ်ကံကသူ့ကိုရွေးပြီးပြောနေမယ်မသိခဲ့ရောအမှန်အခုတော့စောကားလုံးပြီးမဲအိမ်ကံတစ်ကိုယ်လုံးသွေးတွေစူးလာခေကတပတ်ပတ်မြည်တမ်းနာမကြားရမတဲ့ရှိလာခေတယ်။မဲအိမ်ကံဘဝတခြားလုံးကုကျင်တရားနဲ့ပတ်သက်ပြီးတော့ရွေးကြည့်တူရေးတာအတိမခံခဲ့သူကိုယ်တိုင်ကမတရားမရှိခဲ့တယ်လို့မတရားတာကိုလည်းနှမ်းတစိမခံခဲ့သူဒုဗီတိအခုကိစ္စက အကျေအကျေဖြစ်လို့မကောင်းတာကိုသိရလိုက်တယ်။ရကန်းတန်နေရှိတယ်။ဒီမီးယာကအင်္ဂါကြီးနဲ့ဝေးတယ်။ဒီကိစ္စသူ့မဟုတ်သောရှင်းပြလိုက်နေရင်ဒီမာရီကြီးနိုင်နေ။မဲ့အင်္ဂံကဒေါသကိုထင်းရင်ခတ်တုတုပြောလိုက်တယ်။ဂျီတော်ရေမဟုတ်တဲ့စကားမပြောပါနဲ့။တောင်းနဲ့ကျမဘာမှလည်းမဖြစ်ရပါလား။ဂျီတော်ပြိစားချင်တဲ့သူပြိစားပါ။ဒီစကားကဒီမာရီပြီးပြရစီတော့။ဂျီတော်ဆန်ရှိကဇက်ခနဲ့ပြင်းရက်ပြင်းနေ။မစိမြကလည်းမတ်တက်ရလိုက်ပြီး ကြည့်တော့ဆန်ရွှေကိုတောင်းမနေအေးစစ်စစ်ပြောဖို့နားချရည်ကြီးစကားလာအေးဖွဲထောင်းလို့ဆက်မထွက်ရွာကမိန်းကလေးတွေစင်တော်ပေပြီးငါးစီပွားလေပြိုင်သေးငါ့သားလဲခြိုင်သေးညီမှတ်ထားလိုက်ငါ့သားကမဲ့ကန်ကဒိတက်စိုးလာရင်မလိုရမလဲစဉ်းစားထားရီမနီမွေမှတောက်ခုတ်တဲ့ပိတ်သားစီဓာတ်တက်ရှိနေတာမြင်လိုက်တယ်ဒီကနေ့တော့သွေးမြယာမှပြေးရမှထင်းမေးအဲမှာကြီးတော်ရဲ့တိုးတိုးလုပ်ပါ မိန်ကန်ကလည်းဂုံနက်ဒရန်းနေပါမသိမ့်မြကစကားဝင်ဖြက်ပြီးတောင်းမန့်ပေမဲ့ဂျီတော့ဆန်ရွှေကမရပါပြောစရာရှိတာပြောပြီးမှပြန်မဲပုံမိန်ကန်ကဒီမှာဆက်နေလို့မကောင်းနိုင်တော့မယ့်သဘောပေါက်လိုက်ကမတ်တက်ထားရလိုက်တယ်။အဲ့ဒီအခါမတ်တက်ရနေတဲ့ဂျီတော့ဆန်ရွှေနဲ့ရှင်းရလိုက်သလိုဖြစ်သွားတော့တယ်။ငါသားကခုနောက်ပိုင်းနဲ့ယူရမှာအေးညီယုတ်ကပပပရီလောက်ချောတယ်ပဲပြောပြောငကားမုံဂလုံးမကူးနိုင်တယ်လို့ပဲညီဒီတက်ကခုနောက်ပိုင်းမဖြစ်ဘူး ညီမိပါကငဲလင်ငဲမြမဟုတ်လို့ညီဖြစ်စီရလဲအကြောင်းမရှိဘူးငါသားနဲ့မြဝေးပါသေးရဲ့၏မဟုတ်ချိုပစ်ကံလိုက်ရတယ်လို့ဖြစ်သွားခဲ့တယ်။မဲ့အိမ်ကမှမဟုတ်ပါမစိမ့်မြတော့မှအာနာချင်းကြီးစွာနဲ့ဂျီရောဆန်ရွှေကိုဒေါသနဲ့ရင်ဆိုင်ဖို့မျက်နှချင်းဆိုင်လိုက်တယ်။မေမသာတော့ရစလုံးရဲ့ဒေါသတွေကအနေအိမ့်မြင်ညီကြပေမဲ့မဲ့အိမ်ကရဲ့ဒေါသကိုဘသူမှမမှုလောက်စရာမရှိတော့မဲ့အိမ်က ပိုက်သားစီတားကြီးကိုပြေဆွဲဖို့ဆုံးဖြတ်လိုက်ပြီ။ချက်ချင်းလိုလိုလှိကနဲ့ပြေးကပိုက်ပန်းကြီးစုတ်ကန်ရင်နဲ့ပြေးလာခဲ့တယ်။မိတ်ကံကမ әй ကံမလုံနဲ့အဲဒီလိုអော်ရင်မ әй ကံရှိကစီတားတယ်။မ әй ကံကလည်းလုံးဖက်လိုက်တယ်။ဂျီတော့ဆန်ရွှေကအချိန်နေမလာချောင်းသိရတယ်။ချွေးကန်အင်းညိအဲတဲ့ကပြည်စီတခုချွေးကန်အင်းညိအဲတဲ့ကပြည်စီတခုကိုကြများကြများထွေးလိုက်ပြီးကုတ်ပြစ်ပေါ်ပြေးချလိုက်တယ်။ မဲအိမ်ကငာရုံးမိပေမဲ့မစိမ့်မြကမလုံဓာကင်ထားပေမဲ့လေမခုတ်တာဖြစ်နေရတော့တယ်။ရှောက်ညီမစင်ညီယူတောင်းတတာတွေကတွေးတာညီမင်းမနဲ့တော့အေးဂျီရိုဆန်ရွှေကပျော်ပျော်ပြပြထွက်သွားတဲ့အခါမှာတော့မဲအိမ်ကအကြောက်တရို့လို့တောက်နေခဲ့တယ်။စကားတခုမဟနိုင်ခဲ့ပဲဓမ္မကိုကိုင်လျက်ကငုတ်တော်အရှုံးမိလိုက်ရပါပကော။ကွပြည့်ပေါ်ကအရာကိုမဲအိမ်ကရုံးမစိမ့်မြပါကြည့်နေကြစဲ။မဲအိမ်က ပြစီကလေးကိုတုံယူနေတဲ့လက်များနဲ့ကောက်ယူလိုက်တယ်။မျက်ယူတွေကတပောက်ပောက်အန်အွန်ချင်းကြီးစွာနဲ့နှုတ်ခါတော်မှအတန်းထွက်သွားခဲ့ရပါလေ။ဖះဖះဖះကိုအကြင်ကြင်တရနေမိတာကိုပဲမအိကန်နောက်ဆုံးသတိရလိုက်တော့တယ်။အသေးဆုံးတွမျုံလုံးကိုဘီလူးတစ်ပတ်တကောင်သွားဆင်းနေခိုက်ခဲလိုက်သလိုလက်ကနဲ့ကျဉ်တ်က်သွားတဲ့ဝေဒနာကပြင်းလွန်လာပါလေ။ကိုကျင်တရားနဲ့ပတ်သက်ပြီးဒီအရွယ်ထိ မုန်ကြီးတစည်းစာများထီးပားစော်ကားခြင်းမခံရဘူးတဲ့အပြူဇေမိကလေးတယောက်ပေါ်ရာဆွဆွေးချက်တွေကအစိမ့်လူးများတဲ့ကြောင့်တရှိန်ရှိန်ပြက်လာတဲ့အစိမ့်သက်တွေမှာတစ်ခေါလုံးကိုစီစဉ်လျက်ရှိတယ်။ရှက်ချင်းကြောက်ချင်းထိတ်နယ်ခြင်းတွေနဲ့အတူနာကြီးချင်းဆက်ဆုပ်ခြင်းနဲ့ဒေါသပြခြင်းတို့ပူပောင်သွားကြရကအမျိုးအမည်မပြောနိုင်တဲ့ခံစားမှုတွေမျိုးအုံနာကိုဆောက်လိုက်တဲ့ကနမဲ့ဟိကန်လေးဖြေးချလိုက်တဲ့ခါခုဆုလိုမျိုးခွေခနဲပုံကျသွားလျော်တယ် မေင္ကံလက်ထဲကမမကြင်နေတဲ့လက်ကောင်မွာခဏီကလေမေင္ကံနဲ့အတူပဲမျိုးပေါ်ကြာသွားခဲ့တယ်။မေင္ကံကောမစိမ့်မြတ်ကအလိုက်တဲ့ဖက်လိုက်တာကြောင့်သာပြိုချမသွားခဲ့တာဖြစ်ပါတယ်။ဟဲ့ဟဲ့နှုတ်ကြပါအောင်မေင္ကံငါညီမဂရုထားပါအောင်ဟဲ့အထက်ကအေးလာတို့ထွေးတင်တို့လာကြပါအောင်ဟာမစိမ့်မြတ်အော်တန်ကရခန်းကတ်တန်တချောင်းချောင်းချူတန်တစ်ချီချင်းချပောက်သွားပုံရပါတယ် ရခက်ခတ်နေတဲ့မိကလီသုံးလျောက်ပြေးလာကြတယ်။မဲ့ကံကိုကွပစ်ပေါ်ကိုလိုက်တဲ့ပူးချကြကရခက်ပြေးကြတယ်။တယောက်ကထုံးတဲ့ရဆကိုလက်ပွားပြစ်ခြင်းပူနေတော့ပေါ့ကမဲ့ကံကိုရှူစီတယ်။မဲ့ကံခမျာသတိလက်လွတ်ဖြစ်နေပေမဲ့ဒေါသတွေကအရှိန်ပြင်းသည်ဟန်မတူ။ရှင်ကလေးမောက်ချိနေချိနဲ့အသက်ရှူမမှန်လို့ဖြစ်နေတယ်။ချွေးကလေးတွေပြန်တက်လာကမျက်နှာတစ်ပြင်းလုံးပစွန်စီအောင်ပြေးလျက်ရှိတယ်။ရှည်သွက်လက်ချောင်းကလေးတွေက ဖီမီယလောက်အောင်ကုက္ကူကူကူစုထားရတဲ့အတွက်မစိမ့်မြကအာနေညက်ကဖြန့်နေရတယ်မိတ်ကန်မိတ်ကန်ငဏ်ညမဟဲ့တယောက်ပြေဆန်ရီဘဲယုံတို့မလောက်တို့ကိုတွားပြော့ချိဖြစ်ရလေအင်းဂျီရောဆန်ရယာလေအသက်လဲကြီးပါပြီပြောရင်လဲငဲကြီးရမယ်မိတ်ကန်ညီမလေးမစိမ့်မြကမိတ်ကန်ကိုလဲခေါ်မိတ်ကန်တို့အင်္ဂိုလ်လေအကြောင်းချာခိုင်းဒွန်ဆန်ရွှေကိုလဲအပြည့်တင်လျက်စိတ်တွေပူနေရရှာပါတယ်မိတ်ကန်ကတော့ ကျိုးတွေလျှော့လိုက်တဲ့ရုပ်သေးမိသမီးရုပ်ကလေးပမာပုံမောင်ကလေးညီတလေးရရှိတယ်။မဲ့အိကန်တို့အင်ကိုမိန်းကလေးနှောက်ပြေးကြတယ်။မဲ့ကန်မဲ့ကန်တတိယပြီလားမဲ့ကန်သတိထားလေသမီးဖို့ကူအင်မောကဘုရားဆင်းမပြေးတော်ရှင်ပလင်တဲ့ဥစံဖလောက်ခါအတမိန်ကိုလျှော့ပေးဖို့တို့ပြေးတော်စံဆရာဆောင်တော့ပိတ်ချင်းကျူးအင်းကြီးအပေါ်ကကျဲသေးတယ်နိဖျုပ်ပြီးစံဟဲ့ညနစ်ကခေါင်းကိုရက်ကန်စံအေးနှိရောက်ခတ် ငါကသွေးစင်းနဲ့ပြေးချမယ်အမိပန်းရုံကသမီးဒီလိုဖြစ်လာရင်ဒီလိုကုရမယ်ဆိုတာကြိုးတိထားတယ်လို ज ज ့အနာရှိတဲ့လူတွေကိုအောရင်နေခဲ့ရတယ်။မိုင်ကန်ကိုမစင်းမြလို့ဝမ်းတိုက်စီကလှဲနေပွင့်တင်ယူခဲ့ကြတာဖြစ်တယ်။မိုင်ကန်ကိုအခန်းမော်အရှောင်မတင်ပဲအရောက်တဲ့အိတ်ကရင်ကြဲကြဲကြီးပေါ်အသာလေးစီကတတိလေအောင်လို့ပြုစုနေကြတာဖြစ်တယ်။ဖခင်ဖြစ်သူတကြီးမင်းမရှိသေးတာတော်တော်ရဒအောင်ပြန်လာရင်봐ပြောအောင်မတည် ဒေါ်ဆယ်ရှီရိုဝိုင်းတိုက်ပဲနှလုံးပြူးနဲ့လိုက်တော်မှာကိုလည်းကြောက်ရသည်တဲ့။သမီးစုံနဲ့ထိမိထီယာလုံလိုက်ပြန်ရင်ဆင်မကျန်းတာစရာတွေဇက်တိုက်ကျွမ်းမှာကိုအမိပန်းုံစိုးပါတယ်။ဖေးကြီးပြန်လာကင်သမီးကတရိပ်ပြန်လဲပါစေလို့သာပူပူပပန်ဆုတောင်းနေမိရှာတယ်။ကျူကအိမ်ရှင်ဝင်တကားကြီးကိုပြေးပိတ်တယ်။ယောက်သားတွေဝင်လာမှစိုးရိမ်ဖြစ်တယ်။မိတ်ကံဝန်စားထားသမျှဖြည့်ကျော့ထားတယ်မဟုတ်လား။ဆရာဆောင်ကြလာကာနီးမှလုံလုံချုံချုံပြန်ဝင်ကြတယ်။ သမီးမဲ့အေကံတတိယပင်လာသမီးမဲ့အေကံခလေးမစောင်းစောင်းကုန်တရာလုံးမဲ့အေကံတရာသတိမေ့သွားလို့ဆိုတဲ့အခြေကားကစကားမစေးမြတော့ဝိုင်းတိုက်တယ်။ဒေါဆန်ရွှေနဲ့ခူးချင်းခွန်းငယ်ပင်ဖြစ်ကြတဲ့ကြောင့်ဖြစ်ရတဲ့ကြောင့်ကလေးမဲ့အေကံရဲ့လက်ကင်မွားကိုဒေါဆန်ရွှေသားမောက်သောတတရဲကတွဲလို့ဖြစ်ကြ။ဖဆေးကွန်းတော်ကိုင်ခွေရသူကိုမှတာမြနဲ့လက်ဆက်စီခဲ့သူဆိုတော့မဲ့အေကံနဲ့တမောမတူတဲ့အခြေကားကိုရဲရဲဆက်ဆက်ပြောခဲ့ကြတဲ့ကြောင့် မေဂကမြခိုးတုတ်ခိုးတဲ့နဲ့အမိခံလိုက်ရသူမျိုးခိုးတုတ်မပြေနိုင်ရှာပဲခေါင်းငုံခံရရတဲ့ကြောင့်စသည်ဖြင့်အเจ้าမအများစွာတို့ကနေပွေမှွေရာပါလာတဲ့ရွယ်ဆောင်တွေလိုမျိုးစောက်တရမရရှိနေကြတယ်။တချို့ကလည်းဒီဇာအတွေကိုနားမဝင်ကြမဲ့အင်ကံရဲ့ gain တွေနဲ့ကုကျင်တရားကိုယုံကြည်ကြလို့ဖြစ်တယ်။မဲ့အင်ကံနဲ့မတော်အောင်ဘလို့မှအเจ้าဆက်ဆက်လို့မရကြပဲဒွန်ဆန်ရွှေ့ကူတာအပြည့်တင်ကြတယ်။ဒါပေမဲ့လေ တောင်စုံမပိုးကြီးနဲ့မဲအီကန်လို့ထိုးထားတဲ့လက်ကန်မွားတတေကဘာကြောင့်တောင်းအတွက်တည်တာလဲရောက်ရတယ်ဆိုราကောဘသူမှကြားနာရေလဲအောင်ရှင်းမပြနိုင်ကြအပြိုးရဲ့လက်ကန်မွားတတေကလူပြိုတည်တာနဲ့ရောက်နေရတယ်ဆိုราကဘေရီဆန်နဲ့ပိုးစာတပုံဒီကိစ္စကက ਾਇ ရီကေရှင်နေဖြစ်တဲ့မဲအီကန်မှာပဲတည်နေမင်းမန်တာအမမှာပဲတည်နေမင်းဆီအောင်ကြွလာတော့မဲအီကန်ကိုကြည့်ရင်လက်သွေးကြောဆန်နေသပင်ကိုဖျက်စီက ဆာမမတတေလှွာစီနေမိမပြူဆိုတော့အမြစ်တည်နေအောင်အရေးဆောင်ရတာပြည်တေဆရာဆောင်ကမလအောင်ကိုစင်းမုတ်တမျိုးကိုစကူလေးတည်တည်ကရောထိုးစီကနှာမုတ်စီနေအလွန်ပြင်းတဲ့နှာမုတ်စီပေါ့ကွယ်မင်းစီတန်းကန်နဲ့ဟင်းရများနဲ့ဖော်ထားတာအာခာတာမရသူမူမိသူတတိလစ်သူအကျော်တတ်သူဝရူးကြယ်ယူပြန်သူမိရဲ့သွေးတတ်သူတွေဒါသုံးနာပဲရုပ်စွာပြောရစီတော့ စုံးတစီပူရင်တော့နှွေးစင်သားပြအာကမတ်လို့မှန်လဲမှန်ပါတယ်မလအောင်ကနှာမို့သွေးမိလိုက်တဲ့တခဏမဲ့အိမ်ကအင်္ဂလိပ်ညီကလှုပ်လာတယ်။ညလုံးတွေတော့မပွင့်ကြသေး။ချွတ်တိသွားရကအေးစင်နေတဲ့မဲ့အိမ်ကဆေးရဲ့အာနိသင်ကြောင့်ချွေးကလေးတွေတောင်စိုလာခဲ့တယ်။ဆရာဆောင်ကနေစည်ဖြူစည်မိုင်းစည်ဆိုပြီးတုံမျိုးပြတယ်။မိုင်းစည်ကတော့မိုင်းခံပြီးတော့ရှူစိဖို့ဖြစ်တယ်။ရှာပူစေးခွနဲ့ကမဲ့အိမ်ညလုံးတွေပွင့်လာခဲ့ပြီး ဒတိလေလာတာတော့ဟုတ်ပေါ်မျာ။တမိမိတ်ကန်ဒတိရလာပြီလား။အမီလီအမီပဲယုံလီတိလား။ဆရာဆောင်ကနသက်ဖြူဖြူကျန်းနဲ့လင်းရမယ်စီရီပေးခဲ့တယ်။ရင်ဥစီနဲ့ရင်လူစီပေးခဲ့တယ်။ချစ်ပွားလေးကိုလက်မတန်တန်းနဲ့ထောင်းရင်မိတ်ကန်ကိုအ깨ခန့်နေခဲ့တယ်။တချက်အထောက်မှာတော့အမီရီလို့ညည်းရင်းမိတ်ကန်ကဒတိလေလာခဲ့တယ်။အမီအမီအမီပဲယုံအတန်ကပြောတော့လွန်လာပါလိမ့်။ ဆရာဆောင်ကလက်ကောက်ဝတ်ကိုဆမ်းမြက်ကပြုံးနေတယ်။သွေးလီတလေးတဲစီပုံမှန်ဖြစ်ပါပြီလို့ကြိပေးတယ်။ပါဇက်ကလည်းတတွတ်တို့ယွနေခဲ့ပါတယ်။မလုံမထရန်သူငါနေ15တောတာဒဏ္နာတစင်နှိမ့်နဲ့တက်ခတ်ဥပ္ပစ၆လမ်းရောက်တုံးအိဘေး35အများဆတ်ဆန်ကန်300နဲ့စစ်စစ်ထွေလာနာ600ချောင်းခရောက်ကြက်ရဲ့အိမ်မက်တပေါနားထောင်စနီကမီအတဲ့ နမိတ်နံပါတ်အချက်မကင်းနာမှန်သည်မြှေးပါစေဗျာအသွေးချွရင်ပူပြင်းတော့ကပြပါရာနဲ့ဒုက္ခဆူညိရောက်ရှိစလေစံကြည်မြူချမ်းမျက်မတန်အောင်တ نين ခုနီဂျုံမေးမစေဗျာဆရာဆောင်ကဒီနေတစောမှာဒက်ဆရာဖြစ်ကြော်စောရင်ကြည်တော်ကုန်းရွာကဆရာကြီးကတော့ဆေးဖို့ပြီးကုတဲ့ဆေးစရာဖြစ်တယ်။ဆရာဆောင်ပြောင်းချတော့ချိန်မှာတော့မိန်ကန်ကသတိကောင်းစွာယာနေပြီးအမီပိုင်းယောက်ကဆရာဆောင်ကို ကုမစိုးတတဲ့ကတော့လေငွေစိတ်ကတော့လိုက်တယ်မဲ့အင်ကန်ကတော့ပလက်ကလေးလဲနေရကမြေរីခေါင်းပေါ်စိကြအောင်လို့ငိုရရရှိတယ်အတန်တော့မထွက်ရှာမဲ့အင်ကန်ကစိစလက်ကြကြီးရှိပါပြီဆိုမှအမိပွဲအောင်နဲ့မလအောင်တော့အသာထွက်လာကြတယ်မဲ့အင်ကန်ခံစားမှုရှိတယ်လို့ခံစားလိုက်ရရင်တော့စိတ်ကလေးပေါ်တန်ကောင်းရင်လူချင်းကမနည်းမွေးမှသွားနေကြတာဖြစ်တယ်ဂျေးဥကတော့မဲ့အင်ကန်နားမှာပဲနေစီတယ်မဲ့အင်ကန်ကတော့ဂျေးဥလဲငိုချင်းနေ ကြည်ပြေတနာတွေကသူတင်လာတာမဟုတ်လားတောင်ကတွစ်ကျင်နေတဲ့စကားကိုကျေးဥပဲတင်လာခဲ့တယ်။မဲအေကန်ကတွစ်ပြအောင်တွစ်မင်းဆိုတော့လေကျေးဥကတားခဲ့ပါသေးတယ်။ဒါပေတိမဲအေကန်ကိုကျေးဥလွန်ဆဲဝင်တာမဟုတ်။တယင်းတိုင်နဲ့တယင်းကားလိုဘွားမှာမဲအေကန်ဖြစ်နေတာကိုဖြစ်အောင်လုပ်ပေးဖို့ကလွှင့်ရင်တခြားမရှိ။ဒီလိုနဲ့ဆိုက်ခင်းနေတွေကတယောက်တစ်လုံးမှတွစ်ပြခဲ့ကြတာကိုလေကျေးဥသတိရမိတယ်။မဲအေကန်နေတော့ဘာရီပြောကြလို့ ပါရီပေးကြတာတော့ကျေဥကအကုန်အစင်မတိို့အမှန်အခုရွာထဲမှာသတင်းညီးပြေးနေတယ်လို့မဲ့အင်ကံနဲ့တောင်းတို့ကတကယ်ကောချစ်သူတွေပြိနေကြရောလားဒါတော့လေကျေဥလက်မခံခြင်းမဲ့အင်ကံရဲ့စိတ်နှိမ့်စိတ်ထားနဲ့အနေတိုင်းကိုသူသိနေရပေမို့လားဒါဖြစ်ရင်မဲ့အင်ကံရဲ့လက်ကင်မွားကလေးတည်းတောင်းတတတာတဲ့ဘယ်လိုလုပ်ရောင်းနေရတာပါလဲဒါတော့ကျေဥကညံမမီမဲ့အင်ကံမှာမျိုးကဝေထားတဲ့ပိုးကြီးလုံးလေးတွေရအောင်ဆုံးရှိတယ် တကွင်းကျိတကွင်းကျိဂွင်းသားဆွနိုင်တဲ့ကျင်းကွင်းကလေးလေးရှိတယ်။ကွင်းကျိပေါ်မှာပိတ်ဆတ်ကလေးအောင်ကွင်းကျိနဲ့ဆွလိုက်တဲ့အခါပိတ်ဆတ်ကအဝိုင်းလိုက်တင်းသွားတယ်။ဒီဘော်မှာခဲနီပြားနဲ့နိမိတ်ကလေးတွေပန်းမွင့်ကလေးတွေလက်ပြကလေးတွေအရာပေးတယ်။ဒီရာဘော်မှာစိတ်ကြိုက်ပိုးကြည့်ရောင်စုံကလေးတွေနဲ့ကင်းကျိလိုက်သလိုစာပေါ်တယ်အယုတ်ပေါ်တယ်။မိတ်အိမ်ကရင်ကောင်းဆုပ်ဖွဲ့ဖွဲ့မှာပိုးကြည့်နဲ့ထိုးထားတဲ့မိတ်အိမ်ဆိုတဲ့ဆက်လုံးကလေးတွေထိုးထားတတ်တယ်။အောက်တန်းမှာတော့ တက္ကသိုလ်တင်နယ်ကလေးနှိမ့်စီပွင့်လို့ပန်းွင့်ကလေးတွေပေါသီးတယ်။မဲအကံသုံးနဲ့လက်ကန်မွာဖြူဖြူကလေးတွေမှာလဲဒီလိုပဲဆက်လုံးကလေးတွေပါနေကြပဲ။အထူးသဖြင့်တော့လက်ကန်မွာတောင်စုံကလေးတွေမှာထိုးတက်ပါရတယ်။အခုတော့မဲအကံတူးတဲ့တာကင်တက်တဲ့နမဲတူးလက်ကန်မွာတစ်ထည့်တောင်းစီမရှိနေတာကလူအများဝေခွဲမရတဲ့ပြဿနာဖြစ်နေတယ်။ကျဲဥရင်ငါတကားလေးတည်သွားရင်ကောင်းသား။ကျဲဥတွင်းနေတော့မှမဲအကံစီကထွက်လာတဲ့တန်ဖြစ်တယ်။ကျဲဥဝမ်းသာသွားတယ်။ မဲအင e ံစကာ hey? းတွေပြောပြီခလန်းလေးကအ깨ခက်နေကြတဲ့အမိပွဲအောင်နဲ့မလောက်အောင်တို့ကလည်းမဲအငံကိုလှမ်းကြည့်ကြကာဝမ်းသာနေကြတယ်သမီးမဲအငံနေကောင်းရဲ့လားစကားတွေမပြောပါနဲ့ဦးသမီးရေနေကောင်းထိုင်တာရှိတော့ပြောတာပေါ့အမိပွဲအောင်နဲ့မလောက်အောင်တို့အားရယောက်လာကြတယ်မဲအငံနှဖူးကလေးကိုဆမ်းကြည့်ကြတယ်ဆေးငွေကြောင့်နှွေးတူတေးစမ်းစာရတယ်မဲအငံစီကစကားသံတိတ်သွားပြန်နေကျေးဥကိုစကားပြောပြီးမေးကိုစကားမပြောတော့လဲ အမိပိုင်းရောက်စေမွေးရပြန်လေတမီးဖြစ်သူကများ나ကြည့်တော်လိပြီလားတမီးဖြစ်သူကများဟောတော်ရှိမဟုတ်တော်ရှိရွာကာလာသားတိုအောင်နဲ့အဆူဆွဲခံရတယ်ဖတ်စိန်းကုန်းနောက်ကိုင်းဖြစ်ကြအောင်မရှိတော့တာကိုတည်သွားခဲ့ရပြီနှစ်ခုစလုံးကမအိတ်ကန်အတွက်ကြီးမားတဲ့ဒီကိုင်းမှုဖြစ်ခဲ့ရတယ်တောင်နဲ့ကိစ္စကိုတော့အမိပိုင်းရောက်အကြမကြမပြောနိုင်ပြီလို့ပင်ပတ်ကြည့်တဲ့ချောကျင်လဲချောမင်းရောက်ကျင်လဲရောက်မင်းခေခါက မိမချင်းပေါတင်လူလိချင်းပန်းတောင်းနေခင်မဟုတ်လားကိုသမီးကလေးတော်လာတော်လာရောင်းမမည်စီထွက်နေတာမသိလိုက်တာတွေလဲရှိတက်နေတော့မိုးလင်းလို့ပြုံးရင်ရတာမျိုးရှိတတ်ပါရဲ့ဖနှချော်လီသည်။တင်မတန်ခမ်းသို့တလိုမိဘစရာကလည်းသားသမီးမကောင်းသည်။ရည်စည်းခန့်ကြရစမင်းဒါပေမဲ့သမီးဖြစ်သူကိုအမိဘိုင်းအောင်ယုံကြည်တယ်။ဒီသမီးကလေးနဲ့ဒီမိဘတရည်အိုးတဲ့တမုတ်တဲ့တောက်ခွဲကြသူတွေပြီးတော့ တချို့မိန်းကလေးတွေလို့စကားမမိစကားမမိမဟုတ်တင်းပြီတောင်းပြီပေးပြီစီပြီနေနိုင်တဲ့မိန်းကလေးဝိုင်းတိုက်တဲ့ကထွက်လို့ရှိသူမဟုတ်တာလေမိခင်တယောက်နေနဲ့သိထားရည်ဒီလိုဆိုတော့မောက်သားအိုကိစားကတစုံတရာလွဲချော်မှုတာဖြစ်မယ်ဖဆေး9နောက်ပိုင်းကဘဝမရနိုင်တဲ့ချိန်ေကတော့တမိန်းကလေးမွေးပါပြီဆိုကြတဲ့ကမဖြစ်နိုင်မဲ့သိခဲ့သူတယောက်နေနဲ့ဒီကိစ္စဒီလိုပဲပြီးသွားလိမ့်မယ်ထင်ခဲ့တယ်တကြီးသမီးမို့တင်နောက်တင်တဲ့ဘဝမှာနေရမှာတော့ ဖဆေကုန်းနောင်ခိုင်ဘွားကိုတတ်မစရာအကြောင်းမင်းဒါပေတိသမိကထင်းတယ်လို့ဖြစ်မလားစာဥ့မဒေါဥ့ရတာကိစ္စမရှိပေမဲ့ဒေါဥ့ကိုစာဥ့ရတာမျိုးဖြစ်လာတော့မိခင်ပြည်ပြည်ပူရပြီမနိုင်ရှိခဏနေဖြစ်လာမှဆိုးခဲ့တယ်။သိုးတော်လင်းဖြစ်လာခဲ့ပါပကောသမိကူကြည်ပြီးအမေပိုင်းအောင်ရှင်နာနေမိတယ်။ညလုံးတွေဆုံမိထားပေမဲ့ခံစားရတဲ့ဝေဒနာကကျဉ်လုံးလာပုံရတယ်။မလောက်ခမရလဲမဲ့အေကဘေးမှကြောပြီးထိုင်ရင် မြည်ရီတွေတူတေးကြနေရှာတယ်။ကျဲဥကတော့ကကျဲဥကလည်းငိုပါတယ်။မဲ့အေကံအပါကအမေပန်းရုံထားလာခဲ့တယ်။မလောင်းကလည်းတော်ရထသွားခဲ့တယ်။ကျဲဥကတော့မဲ့အေကံကိုဆေးလူပေးရအောင်မေး။မဲ့အေကံကိုတညလုံးစောင့်ပေးရအောင်မေး။ကျဲဥအမေပန်းရုံကဆေးစင်းရင်းနေသလား၏။အာကူတိုကမဲ့အေကံမလာပြီ။တပူတွုံးနေတာကဆင်းမကောင်းတာပါ။ကျဲဥအမေပန်းရုံကဆေးစင်းရင်းနေသလား၏။ အကုဒ္ဒောကမဲ့အိကံမှာလာပြီးတပူတုံးနေတာကိုစင်မကောင်းတာပါ။တောင်းကိစားမှလည်းငါအပြစ်မပါပါဘူး၏။ဖဆိန်ကုန်းတော်ကံကြီးမရှိဘူးဆိုတာလေငါအပြစ်မပါပါဘူး၏။ဒီကနေ့ဒီမဲ့အိကံစိတ်နဲ့တော့အကုဒ္ဒောမမွေးမိပါဘူး။ကျေဥကမဲ့အိကံမျက်နှာကလေးကိုငေးကြည့်နေခဲ့မိတယ်။မဲ့အိကံပြောတာအမှန်။မဲ့အိကံကစိတ်ကောင်းနှလုံးကောင်းရှိတယ်။သွက်လက်ပြက်လက်တယ်။တောသူချင်းဆိုတော့မဲ့အိကံကဂင်္ဂမောတောင်ကချိုးပိလိန်ဆိုသူဖြစ်မိ။ တောင်းကိစားမှာသူ့ပြင်းရှိပါဆိုတော့ကိုဖြွှျမျောလာတော့လေကျေးဥယုံပါရင်မိန်ကန်ကစုကဲစီမြဲစီမဟုတ်လားအရင်ကကဥဒထန်အိမ်ပြန်နောက်ကြတယ်ဥဒထန်အိမ်ကိုရောက်လာတော့မိန်ကန်ကသူ့ကဲစီအောင်အပေါ်တက်ကိုရောက်နေခဲ့ပြီကျေးဥကတကားကိုကြက်ကြောင်ပိတ်ထားတယ်ဖုတ်ကုနဲ့ဖုတ်တုပ်ပါအပေါ်ပတ်ဆက်ရပဲမိန်ကန်ကိုဆေးလိမ်းဖို့ပြင်းနေမိန်ကန်ကကျေးဥကိုတော့ရှက်နေရကြောင်းတောင်းတော့မှမှလိမ်းပြရတယ်ဒီတကားတော့ကျေးဥက တွေ့ရင်လည်းရှိတဲ့ဇကားကိုပြောပြပါလေ။မဲ့အေကန်ရဲ့ငါသိမကောင်းတာကတာအောက်ကိစ္စပါအီး။တာအောက်ကိစ္စကငါတယ်လာတဲ့ဇတ်တော်မဟုတ်လား။ဖြစ်လေချင်းရဲ့လို့ငါ့မှာဆက်ရောက်တိုင်းစိတ်မချမ်းသာဘူး။ရွာကသာတွေ့ရင်ငါ့ကိုအပြစ်တင်ကြမှာ။မဲ့အေကန်ခမင်းဆုံးကိုသာခင်ငိုင်းတဲ့ရဲ့လို့လေ။ကျိုးဦးရဲ့ညီနဲ့မဆိုင်မအောင်အီး။မဲ့အေကန်ကအကုမြတ်တာကိုရွှေလူကျင်တဲ့။အကုမြတ်တာကလည်းစာနဲ့မှာတော့စာနဲ့လက်ောက်တွေကိုမဲ့အေကန်ရဲ့လက်ကန်မောင်းနဲ့ထုတ်ပြီး အေရှုံနဲ့ထဲ့ပြီးလိုက်ရောမှာတောင်ကခုကိုရွှေရိုပေးလိုက်ပါရဲ့လက်ကမ်းပါကိုယူထားလိုက်တာနီးမှာဒီတစ်ချက်အပေးရှိတဲ့ဒါပေမဲ့ငါမညီကိုပဲရှင်းပြလိုက်တာမျိုးမဟုတ်လားညီဝမ်းနဲ့တော့ထားပါတော့ဤဒီဒီကတွေးဆသူသွားသူကကျေဥဖြစ်တယ်။ဒီလောက်တော့ရောက်မရဒလားတောင်အောင်ရဲ့လို့လဲတွေးမိတယ်။မ әй ကန်ကိုသူသားနဲ့ဆွဆဲသူကလည်းជីတော်ဆန်ရွှေဖဆေးကုန်းတော်မကန်ရတဲ့မိကလေးဖြစ်ပထမဆုံးဖွင့်ပြောခဲ့သူကလည်းជីတော်ဆန်ရွှေမ әй ကန်စီကစကားသက်ထွက်လာပြန်နေ ကျေအလူရက်ကဖိနှွဲကနော်ဟုတ်တယ်တပတ်ကအလူဝင်လေဖိနှွဲကအလူကြီးလေဖတ်စိကုန်းနောက်ကိုင်းဘသူတဲ့တုံကျေဦးရဲ့ကျေဦးကငြင်းသွားခဲ့တယ်။ခုမှတော့လေကျေဦးမပြောလို့မဖြစ်တော့ဒါမိမေမပြောရက်သလိုနှုတ်တွေကစွန့်နေခဲ့ပြန်နေမအိတ်ကန်ရဲ့မအိတ်ကန်သာဖတ်စိကုန်းနောက်ကိုင်းဖြစ်လိုက်ပါတော့လားလှလိုက်မဲ့ဖြစ်ချင်းစက်တကြီးရှိလိုက်မဲ့ဖြစ်ချင်းမအိတ်ကန်နဲ့လိုက်ဖက်တဲ့ဒေါင်းစိမ့်လက်ရှင်ရင်မောင်းကလေးနဲ့ဆိုရင် ဘလောင်မြလှလိုက်မလဲမရင်ကရင်ကျုပ်မိနစ်တယ်လီဖဆိန်ခွနော်ဘသူကရတာတုံလို့ရွှေမုံဘသူရဲ့ကျုပ်ရွှေမုံအေးလီရွှေမုံကမိစုံဖဆုံငယ်လီငယ်များကမွေးတာပေါလိဒီတော့ဖြစ်ကြရောပေါဟောက်လားကျုပ်ငယ်လီငယ်များမှောက်တော့ကစနီးကံမောက်ရတော့ဘူးသေးလားအုံမပါတဲ့ကာရာကမဆွဲရတော့ဘူးသေးလားချုတ်ကူတာနဲ့ပဲနပြင်းဖြစ်ရရောလား မမဆင်းမရုံးကလည်းတီလိုပဲအလူရက်လူသေးလို့ရွှေရတာနဲ့လက်ဦးလွှဲရတဲ့ကျေးဦးရဲ့ဒါရီဘသူကများလောက်ခဲ့တာလဲဤရင်မဲ့အိမ်ကံရဲ့အတန်ကတုံလိုက်နေတဲ့အံဖြစ်တယ်။မသိပါအောင်တော့ငါလဲအဲ့ဒါဟာတွေးနေတာပါကျေးဦးကမဲ့အိမ်ကံကိုအဝိစားတွေကိုဝေ့ပေးတယ်။နွေးနွေးထွေးထွေးဖြစ်အောင်ပင်တီတဲခြေပွားလက်စကနဲ့ရကန်းကြထမင်းကလေးဝစ်စေတယ်။စေးရီချိန်ရောက်ထင်မရင်မဲ့အိမ်ကံကငြိမ်ကျသွားတယ်။အိပ်ပျော်တာတော့ဟုတ်ချင်မှဟုတ်မင်း မင်းနေရာလေးပြစ်နိုင်နေဝဲနေနေရာလေးပြစ်နိုင်နေတပတ်ဆောင်ပပကလေးလှော်ပိတ်ခဲ့ကကျေဥကအသာဆင်းလာခဲ့တယ်ဒီအချိန်မှာပဲငှကြီးတစ်ကောင်ကဖြွံ့လာတဲ့ပရင်းမပုံမလာနာခဲ့တယ်ငှကြီးကမျိုးလုံးနေမိထားတဲ့မဲ့အေကံကိုစိုက်ကြည့်နေခဲ့တယ်ပြီးမှအသက်မပြုတ်ပဲထပြန်သွားခဲ့တယ်ငှကြီးထပြန်ပြီးတရင်ကမှာပဲမဲ့အေကံမျိုးလုံးနေပြန်ပွင့်လာခဲ့တယ်ကျေဥကသူ့အိပ်ပျော်သွားတဲ့အချိန်နဲ့ထသွားတာဖြစ်မယ်တကယ်တော့မဲ့အေကံအိပ်မပျော်ပါအရင်ကကစပီး မဲအေကတတလုံးအိပြော်နိုင်စရာမရှိတော့လို့တော့ထင်းနေနေဝင်ရီတရောတဆိတ်ချတို့လိုမျိုး၆လက်နေရဲ့အဖြစ်ကိုမိပြေနိုင်မမလားမဲအေကမြင်းရတဲ့ပရင်းကွက်ကွက်ကလေးမတော့အမောင်ကားအကျောင်းဥကြီးကြောက်တို့လိုကြာလာနေငါတို့မိဘများမတိုင်ခင်ဘိုးကြီးဘွားကြီးများဒေကြီးဘီးမကြီးများမတိုင်ခင်ကလေးကရှိတဲ့အချိန်ကပြောပါတော့မဲအေကယင်တနေ့နဲ့တနေ့တူချင်းမလေးတူမယ်တူချင်းလေးတူမပေါဘဆိန်ကုန်းနောင်ဆိုတာက တယ်လူပွဲကြီးအတွက်မိင်္ဂလာယူပြီးထိုရတဲ့ကုန်းတော်တစ်သားကိုခုပြီးလှုပ်ထားတဲ့ရွှေကုန်းတော်ငွေကုန်းတော်များကတော့အပြုံမဲ့ရင်တင်းနေတယ်လို့ခေါင်းခေါင်ယွံ့နေပေသည့်ဖဆိန်ကုန်းတော်ကတော့ငါတို့ရွာများမဲအပြိုဖြစ်ရုံနဲ့ကြော်လူလှလှဆိုတာနဲ့မဖြစ်ဘူးဒါဖြင့်ဘလို့ပြမကန်ရမရင်လို့အချိန်ကျချတာတလည်းမရှိပါဘူးဤဒုဗ္ဗေသည့်အဓိကကျတဲ့အချက်ကလေးတွေတော့ရှိတယ်အရေးကြီးတယ်ပေါ့ဤမဲအိမ်ကနေကောင်းလာတဲ့မနက်က အိမ်လုံးစံမြသောကလေးတက်ကျွေးရင်မလောင်ကပြောပြနေရဖြစ်တယ်။မဲ့အိမ်ကန်ကမနတ်စောကြီးနိုးနေကြတယ်။ကျေးဥကတော့သူထက်ပင်စောစောနိုးကအောက်တက်ထမင်းဟိုကြောင့်ခင်းဟုတ်ကြောင့်ဝင်နေရပြီ။မဲ့အိမ်ကန်ကအိမ်ပေါ်မှာပဲရန်နာဘက်ထွက်ပြီးမျက်နှာတည်တယ်။မဲ့အိမ်ကန်တို့ရွာဒီမှာစံမြသောစားတဲ့ဓလိရှိတယ်။စံမုံနစ်ကိုဒန်ဟိုးဖုံးပေါ်ပပလောက်ထက်ကရှင်နည်းနဲ့ပေါင်ခန့်နေ။အဲ့ဒီစံမြပေါင်ခန့်ထားတဲ့မုတ်ချက်ကိုကကြင်းနဲ့နေတော့ညက်ကမြေပဲမို့စီနီစီဝါပဲမို့ မပြားရုံနဲ့နေကစားကြတာဖြစ်တယ်။တော့ရဖို့ရတော့သေးစားကောင်းပဲ။ဆံမြကားကြေးကိုက်အငွေတထောင်းကမြေပဲမှုစီစန်းတဲ့ကျက်သားပက်ကလေးတွေရောင်းနေထားတဲ့မနက်ခင်းစာဖြစ်တယ်။မဲအင်္ဂံစားရီယာကိုကြည့်ရင်မဲအင်္ဂံမီးကိုဖြစ်နေတာဖြစ်ပါတယ်။ဒီလိုအီးဒီအပြူမှာမိဆောင်ပါဆုံးတရှိထင်းရှာရှိရလား။ရှိရင်ရောငဲလေးငဲများဟုတ်ရလားဆိုတာကြည့်တယ်။နောက်တစ်ချက်ကရုပ်ရည်တနာတော့ပါရှိရင်ဖြစ်တယ်။ စက်နေအောင်လှမရွာမအချောဆုံးလှဆုံးဆိုမှကုန်းနောက်ကင်ဖြစ်တယ်လို့လူတွေကထင်းနေကြတာမလိုပါဘူးရုတ်ရည်ပြပြတဲ့ကြိပြောရှူပြတော့ချောတဲ့ဆိုရင်လည်းဖြစ်တာပဲနောက်ဖဆင်းကုန်းတော်ကရင်ရမဲမိန်းကလေးရဲ့မိဘာတွေကရေမျောကန်တင်တုံးမီတိုက်ကန်ဆိုလည်းမဖြစ်ဘူးအဥ္စာပစ္စည်းအသင်အတင်ရှိရတယ်စားနိုင်တော့နိုင်ရှိရတယ်ကုန်းကောက်စရာမရှိတဲ့တင်းငါသမီးကထမမဖြစ်ဘူးအချမ်းသာကြီးမဟုတ်တော့မှជីနဲ့ပုတ်နဲ့လက်နဲ့နွားနဲ့တော့ရှိရမှာပေါ့ ပြောပါအောင်မလအောင်ရဲ့တခြားကဆွေကုံမျိုးကုံရှိရတဲ့ဆွေကုံမျိုးကုံဆိုတာကဆွေမျိုးပေါ်များတာဆိုရတဲ့စည်ရဲ့စည်ရဲ့ချမ်းသာချမ်းသာရွရတာတာလောက်ကင်စားတော့ကြတဲ့လီယိုတီရှင်ယိုတီဆွေမျိုးကလည်းရှိပါအောင်မှဦးလေးကဖဲသမားအတော်ကပချုတ်တယ်ဆိုတော့လို့မျိုးကတော့ဝေးလဝေးပေါ်၏ပချုတ်တယ်ဆိုတာဘာလဲမလအောင်ရဲ့အော်ပချုတ်တယ်ဆိုတာဟိုတင်း၏ပချုတ်တို့ဖားတို့ပလုံတို့လီ၏ โอ้ติบิติบิเสร็จเปียวเอิดาบ่อะเมียวเรมาปะเสกไก่แพ้ไก่กะไก่นี่แหละจีสร่อเลยบ่กังหงบ่เอ๋อะเมียวเรปะชุเต๋เลยปา่เย่เม็มเมยชวนเลยปา่เย่เม็มเมยบ่เลยปา่เย่สร่อเลยบ่ผิดบุตะบ้อกะอีแมงกะเลกะเบ๋မျိုးเบ๋สวยเรก็ร้องเบ๋มีสีกะถั่วแต่อกไอขัดตรงสูดาญาเอ็มตะนជីจาตาด่าจ้องต้อตู่ตองตาญามุตะบ่ล้นวะจาบุญาจาตาญาสู้หมุนอုံเนาะเม็มตะរីกะอะอยากบ่มะล้นวะจาอุงลี ချိန်စင်းလဲတင်းစင်းလဲမရှိဝံ့ကြဘူးအမျိုးတွေမှာဈေးတယ်မှာကတောင်တို့စောက်စီနေပါရှိကြတာပဲမြတ်တယ်မသိမရှိမရှိရအောင်ပေါ့ဤမိန်းကန်ကရွာထဲရက်ထဲဆွေတဲ့မျိုးတွေဒီလိုကြီးခဲ့ရတာပဲမြလောက်ရှင်းပြတော့မှသူတို့ကြီးမရတဲ့ဘဝတွေမှာအတိတ်ဘယ်တွေရှိကြအောင်တီးခဲ့ရတယ်အထူးသဖြင့်ကိုချင်းတရားကိုအသက်လိုစောင့်နေကြတယ်ကိုတော့ခံရတဲ့မိန်းကလေးမှမဟုတ်ဘယ်မိန်းကလေးမှစိုးကိုချင်းတရားကြောက်ကြရတယ်ကြောက်နေကြကြတယ် လူစင်းရပြိမဲ့အကျင့်စာကမစင်းရကြတာမဲ့အိမ်ကနားရပါလိမ့်အကျင့်စာရီတာကောင်းရတဲ့ဆိုတဲ့အချက်ကအရေးကြီးဆုံးပါ၏အိမ်တော်ရတာပြုမယ်ဆိုရင်တော့ရောက်ကြကလေးမိဘများကရိုသေတဲ့အစင်းရုံကြီးမရှိအောင်တော့အကျင့်စာကကောင်းရတံမထားကြတာပေါ့ဖဆင်းကုန်းတော်ကိုင်းမဲ့မိကလေးကရည်စားမရှိအောင်ရည်စားတော့မရှိပါဘူးလူကနန်းတန်းတန်းဆိုလဲမဖြစ်ပြန်ဘူး၏မလောက်အောင်စကားကြောင့်မဲ့အိမ်ကခဲ့ရပြုံးမိပါတယ်တကယ်တော့မလောက်အောင်ပြောပြတဲ့ ပါစိန်းခုံးတော်ကရရမဲ့မိကလေးတယောက်အတွက်ဒီစည်းကမ်းချက်တွေကထူပီဆန်းလာတာတွေမဟုတ်တိုးတူတောင်းသားတွေပေါ်မှာဒီလိုကိစ္စတွေကိုတမင်ဆောင်နှိကြလဲမလို့ဒါပေမဲ့မိစုံဖဆုံရှိပါလျက်ငဲလီငဲမြောင်းမှောက်တာနဲ့ပဲမိကလေးတယောက်ပေါ်ရာတရေရော့ရတာမျိုးကိုတော့မအိတ်ကန်လက်ခံခြင်းမဟုတ်အောင်ရင်မိဘများမလဲမိဘများအကြောင်းကနေဖြစ်ရတာပါမွင်းလာတဲ့တမိကလေးခမရလဲသူအကြောင်းကနေသူလာတာပါ ဘနဲ့ကြောင်သမီးကမြမိဘလောင်းရဲ့ကြားတာလဲမတရားလိုက်တာမဲ့အေကလည်းမိကလေးတွေဘဏီရတော့ရှိကြတယ်လဲဘဏီရမြရင်ကြိုးခဲကြရတယ်လဲမိဘတွေကငဲလင်ငဲများမဟုတ်ကြတာနဲ့ဘနဲ့ကြောင်သမီးတွေကမြလူစီမကြောင်နိုင်ကြတာလဲမဲ့အေကဖစိန်ကုန်းနောက်ခံရဖို့နောက်တော့ဘဝဆောင်ရတော့မှာပေါအဲ့ဒလိုလားမဲ့အေကစကားကြောင့်မလောက်အောင်တော်မှစိတ်တိကြိုက်သွားကြရတယ်ရွာချင်းဝရချင်းဝအစင်ဆက်ရှိကြတာကို မဲအကံရေမပေါစေတော့တဲ့ဘောနဲ့ပြောပြနေတာသာဖြစ်တယ်။ဒီလိုအချိန်ကိုဘာဖြစ်လို့ခြားနာခဲ့ကြတာလဲမဆုံနိုင်။ဖြစ်တန်ဒီကတော့ခုနောက်ပိုင်းမိကလေးရဲ့တမမကိုစံပြထားခြင်းခဲ့ကြတာလဲဖြစ်နိုင်ပါり။မဲအကံပြောတာလဲမှန်ပါり။မိဘနှစ်ပါးရဲ့ကံအချင်မလာနဲ့တမိကများတင်းတိမ်တော့မှနေရတာကလည်းတဘာဝတော့မကြ။ဒုဗ္ဗေတိရွာရဲကခြားမဲ့တဲ့စင်းမြေဆိုတော့လဲမပြင်းတာ။ဒီစင်းမြေကိုဘသူကမှဆောင်ရွက်ပေါ်ရှိနေတာမဟုတ်။ ကြပြပေါ်စစ်ကြရာမဟုတ်တွေရပေါ်ကညင်းနဲ့စစ်ကြရာမဟုတ်ဒါပေမဲ့ဒီစင်းမျိုးကိုအစိစက်လိုက်နာခဲ့ကြရတယ်ကုန်းနောက်ကိုင်းမဲနီဖြစ်တဲ့မေဝါဖြစ်တဲ့ဆိုတော့လေအများသောညီကြင်းဖြစ်တယ်။စောရကမရှိခွန်ထုတ်ခွန်ပြန်မရှိမဖြစ်တယ်မဖြစ်ရတာပါဆိုသူမရှိဒါကလေထူးဆန်းတာမဲအိမ်ကရင်အရေးပန်းရောက်ကများညီလူမန်းသိပါပြီဆိုကြတဲ့ကဒီစကားရောက်တိုင်းမြင့်ချခဲ့ရတာငါအသိဆုံးပဲညီဖေးတကြီးက ဒီကိစ္စကောင်းနေမရှိပေမဲ့ခမယာကမအီကုန်၏တနေ့ဒီပြေသနာဆိုင်လာမယ်ဆိုတာသိနေလေတော့တနေ့ဒီရက်မှာစိတ်မချမ်းသာခဲ့ဘူးဖြစ်တာလေဖြစ်ပါပြီမဲအိမ်ကရင်ကိုချင်းမစော်လို့ပြောတယ်မဟုတ်ရပါဘူးစိတ်ကိုသာဖြေပါ၏ညီပြူတဲ့ကုတိုလေးကနင်းမမနေပဲဟာအမေပူစားတော့အဖျားချောက်တဲ့ကိုစိတ်ကိုပူမစားပါစင်တော့ငါညမရရင်မဲအိမ်ကကတော့ဘာမှမဖြစ်အမိကောသာမဲအိမ်ကတနာလာဖြတ်စိန်းကုန်းတော်ကိုင်းကျင်နေဆိုရင်အမိမျက်နာမကောင်းတာ မဲအေကပြန်မြောင်မိတယ်တခါကားလေဖဆိန်ကွန်းတော်ကြီးပြုတ်ပူးတဲ့ရှိအောင်ပြုတ်မဲ့လို့အမိလိုက်လာပြီးဆွဲခေါ်တော့မဲအေကမှတ်မိနေတယ်ဒီတော့ကအမိကနားမလည်နိုင် gain တခါတလီတော့လေငါသမီးရဲ့ကန်ခွေရမင်းนี่ကန်ရမပေါ်မအုပ်ပဲဗာနေ၏လို့စကားဝေတာကိုခုမှသဘောပေါက်ရတယ်မဲအေကဖို့အနည်း၂၀လုံလုံးဖဆိန်ကွန်းတော်ကန်ရနုံတို့အပြော့ကြီးပျော့ခဲရပါမိအမိကများအနည်း၂၀လုံလုံးငူခဲရတာကိုဝမ်းနဲ့လွန်လာပါတယ် မလအောင်ပြင်းစင်းသွားတော့လေမဲ့အိမ်ကတူတွေပြေးလွှားနေကြတယ်။ဆံမြားတုပ်ကလေးတစုံဆောင်းလိုက်မိတာကလည်းပြီးဘာမှလည်းမစားချင်း။ဆရာဆောင်ကစေသုံးရစားပေးထားတာကြောင့်သုံးရတော့အိမ်မမခွေနေအောင်မင်း။နေ့လယ်စလိမှုသောသေးတော့ခြေဦးတော်မှာတက်မလာသေး။ဒီကနေ့ကအလှုန်နေ။ညနေဘက်မှာအလှွေနှက်ပြလှဲချလိုက်မယ်။အလှုန်အိမ်ဘက်စီကလူစုတဲ့ခြေစီ yai တဲ့နေဒတူဝေဝဲချနေရတယ်။ခြားခြားလေနေတဲ့ခြေစီကြီးကိုမြင်အောင်ရင်မဲ့အိမ်ကကောင်းနေပါ မမကြီးလည်းနေတယ်လို့ခန်းစားနေရတယ်။ကြီးကြီးနဲ့ရက်နှစ်ဘက်ကိုအသင်းပုံးနဲ့ထုလိုက်လေတိုင်းမဲအိမ်ကစောက်တရမရာရှိနေတယ်။အလှလှဲ့တော့မယ့်နှုံးစော်သန်းဆိုတာမဲအိမ်ကတိပါတယ်။ကြီးကြီးတန်းကြရင်ကြာရရက်ကအလူမန်းနဲ့ကိုအရုပ်လက်အမြမြွေခလေးလူချင်းမြွေအပြင်းလာဆူကြလိမ့်မယ်။ရှင်လောင်းလှဲ့တော့မယ့်ဆိုရင်ရှင်စုံကသာသနာလန်ကိုင်းဘာကြီးညို့ရှေလိမ့်မယ်။ဘာကြီးညို့နောက်ကသာသနာပွဲရက်မဲ့အမေကြီးဆိုင်ပါလိမ့်မယ်။ဒီနောက်မှာတော့အစအင်းတိုင်း အလုတော်စက်အလုတဘာဝအလုတော်စက်အလုတဘာဝလူရန်ကြီးကစီလီရောက်မင်းတရာလုံးရှိသမျှလူတွေထကောက်ပါတန်းတင်တာတွေလည်းကအနည်းငယ်လာလာတင်ဆက်ထားကြတဲ့ဝေကောင်စားလာတဲ့စုံကဒီပွဲမှာထုတ်ကြလိမ့်မယ်ခောက်ယောကြီးတွေနာလာပြီဖြစ်တဲ့အဝိထယ်တွေစီကပေယောလုံးနဲ့နှောင်းနှောင်းထနိုင်ကြလိမ့်မယ်အမှုမတိုင်းငယ်တရက်ကလေးကနေဘူးပြင်းပြမပြရင်မှုံနဲ့အောင်နဲ့ရှင်အောင်လို့လှမ်းကြလိမ့်မယ်တချို့အင်းကြီးတွေကအဝိမနာလို့အရောက်နေကြံ့မင်မဲ့ နှစ်ပေါင်းများစွာကတယိုတသိတိမ်းလာကြတာကြာတာကြောင့်ရစ်ကြဆွေးကြပီးပွေတာပွေလာဝစ်စရာတစုံကောက်ကောက်ထနိုင်ပွေတော့မတတ်နိုင်ကြရှာသူတွေကတော့ခြိတာနဲ့ပဲလာကြပါလိမ့်မယ်အင်ကြီးကျဲသည်ပါခြင်းမှာပါလိမ့်မယ်အရာအဆင်းရှိခြင်းမှာရှိပါလိမ့်မယ်သူတို့ထက်စိုးသူတွေကတော့အင်ကြီးအောင်ပါနိုင်ကြသူတွေမဟုတ်လုံတီပြောင်ပြောင်ကြောပြောင်မြောင်နဲ့ပါမင်းကြာပဆက်အင်ကြီးဆုံးနဲ့လည်းဖြစ်စဉ်ဖြစ်မယ်ပကုံးမြဲကြောပြဲလည်းဖြစ်စဉ်ဖြစ်မယ် ရွှေမင်းကလေးတွေကတော့မရှိရင်လဲအပြုတ်ချင်းချင်းလုံးတူရတူရှာကားငှားရုံဝကြရရည်ငှားလဲငှားကြပါရည်ငှားသူကသူတို့ဘ ాయి အင်ကြီးအငှားဝရသကောရှေလို့စေမချမ်းမသာမရှိသလိုငှားရသူကလည်းအပေါ်ဈေးကမရှိအလူမနဲ့အတွင်မှာဖះရှင့်ကြောင့်ဆောင်နဲ့ကိန်းဝပြီးဖြစ်တဲ့အတွက်ဖနက်ချုပ်ဝင်ကြရရည်ဒီလိုဆိုတော့ဖနက်တက္ကန်ငယ်မလွတ်ကျင်သူတွေကဖနက်မပါပဲလာကြတာများရည်မဲအက္ကန်ညစီထဲမှာအလူလဲတဲ့လူတန်းကြီးကိုမြင်နေရည် တော်တော်ပပကြီးမြင်နေရတာဖြစ်တယ်။ရွှေတိကြီးကရှင်တော်တစ်ပါးနှစ်လက်ကြ మో ကြတယ်။မြင်းခိုင်နဲ့ဒီမိုတို့ပုလို့တော်တဖွားဖွားဖြားနေကြလိမ့်မယ်။ကိုတဖွားမှန်ရှိကြလိမ့်မယ်။ဒိုးဘဝိုင်းကအိုးစီဝိုင်းကမောင်ဆောင်ဝိုင်းကတူတန်ကိုအုပ်ကိုတန်သူ့တော့တော့အောင်ဗျားမြောက်စုတီကြလိမ့်မယ်။အတန်ကြီးအောင်လာတဲ့ကိုလူငွေကလယ်မင်းကြောကြီးထောင်းတာအောင်ရွာလုံးကျဆိုလိမ့်မယ်။ရွာလူရင်းဆိုတော့ကုန်းဆက်ထမင်းကြောင့်လဲလှကြပါရဲ့။ နကိုရှင်မွန်လည်းလှကြပါလေမဲအိမ်ကကမျိုးလုံးတွေမှိတ်တာပဲမယ့်အပြိုဒန်းရှေ့ကြီးကမြင်းနေပြီပြန်နေတင်းပြူရွခေါအောင်ပိုက်ပျေအိုးရွတင်းငယ်မောက်ထောက်ကြိုက်ပိုင်ပျိတ်ခရာရွရွှေခုံးကလက်ကိုင်းငွေခုံးကလက်ကိုင်းစသည်ဖြင့်ဆံရပစ္စည်းတွေမျိုးမျိုးကိုကင်ငါရွက်ကအပြိုရီတူးရီရှောင်းနေရကောပါမြင်နေရပါလေရှင်မလိစင်ရင်လူကြီးနေအောင်ရစ်ခွေပင်ယုံပန်းတွေစင်ငါကုံစရုံးမမောက်တွေနဲ့လှနေကြမင်း 73နှစ်ရွယ်65နှစ်ရွယ်နှစ်ဆယ်မဝင်တုံးရင်းနဲ့ပြန်တဲ့ပြို့လို့နှကန်ကွန်ထိန်နှိရိစဉ်သူကလေးတွေရွာမှာများလာနေမဟုတ်လားရှိုးတန်တွေတများများဒိုးတန်တွေတချိုင်ချိုင်နဲ့အလှပွဲကြီးလှဲတော့မှာပါလားမဲ့ကန်ကချွေးတိကလေးတွေဆိုးလာအောင်မွတ်ချနေခဲ့တယ်။နေရောင်ပူပူရွာဆူဆူတားလမ်းမှာတရအောင်ရှိနေကြပင့်မဲ့ကန်ကအိမ်ဝင်းအောင်နေကြရတယ်။ခါတိုင်းရွာမှာအလှလှဲ့ပြီးဆိုတာနဲ့ရွာကုန်းနောက်ခိုင်ကိုအပြေးလောင်းနေတဲ့သူမဲ့ကန် ဒီတခါမှာတော့ဓမ္မသက်မသိမိလို့တရားွှေရသလို့ဖြစ်နေရလိမ့်ပြီးဖြစ်ကျင်တော့댓ကလည်းအခိုက်နှက်ကလည်းအတိုင်းဆိုသလိုမျိုးကြီးတော်ဆက်ရွှေနဲ့ဖြစ်ရတဲ့ပြဒနာကလည်းရွာထဲမှာစကားမပြေနိုင်တာရှိသေးတယ်။ရွှေမုံကကွန်းတော်ကိုင်းဖြစ်ရပြီတဲ့လားရွှေမုံကရွာရဲ့ဖဆင်ကွန်းတော်ကြီးပတ်ရသည်တဲ့လားရွှေမုံကမဲ့အင်ကအငုံနင်းပြီးလက်ကန်းရှင်နိုင်ပြီလားမဲ့အင်ကခံရချာချာတွေးနေကြပါလိ။အဲ့ဒီချိန်မှာပဲအလူအိမ်ပတ်စီက ရှင်လလိမ့်လာကြတဲ့အတန်တွေကြားလိုက်ရတယ်။အိုးစီတန်တုံးတုံးဒိုးပတ်တန်တပိမ့်ပိင်းတချင်းတစိုးစိုးရှိုးလိုက်တန်ထိုကအင်ကြီးဘော်ကိုဝစ်တန်လာခဲ့ပါပကော။ရာမတီးလိရှိတဲ့ပြောတန်ကိုမဲ့အိကန်တရေရယ်။စာပေါ်ဝါလဲမှာရောက်တော့ရှိသည်မိုးပေါ်မှာပြောက်ခရရတဲ့ပြောမင်းသားနဲ့ဘာများထူးသေးလို့ရော။ဖတ်စိန်ကွန်တော်စိန်ရောင်ဝါရောင်ကိုကရင်မှလို့လို့စိတ်ရှိတော့ညစီရှိကပြောက်ချင်းမလပြောက်ရတဲ့ပမာဖြစ်ရပြီ။မဲ့အိကန်မြေရီတွေက တုံတုံကြီးကြားလာခဲ့ပြန်ပြီ။ရှယွန့်ချင်းနဲ့တိုင်ငယ်ချင်းလိုဝေဒနာမျိုးကိုခံစားနေရတယ်။မျှော်လင့်ချက်ကုန်ခမ်းရသလိုဝေဒနာကလည်းကက်လျက်ချက်လျက်ပါလာခဲ့ပါသေး။တမီးရဲ့စကားရှိတယ်မဟုတ်လား။ဘလို့ပဲချိန်ဆချိန်ဆအเจ้าကော်မှလွှဲရတဲ့တည်း။ဘလို့ပဲဆူတောင်းဆူတောင်းအเจ้าပါမှပေါင်းရတဲ့တည်း။အเจ้าမပါလို့မထိုက်။မထိုက်လို့မပယ်ရတဲ့သဘောထားပါကွယ်။ဖေကြီးခင်များလေးစိတ်စည်းရဲနေရှာပါသေး။ မောင်တော်အမေနဲ့ဖြစ်ရတာလေကြာ ए, းပုံရပါရဲ့မမီးရှောင်စိတ်မထိတ်ထဲမရည်ဒါကြောင့်ဆိတ်လက်ချမ်းသာနေပြစီစီနဲ့သမီးရင်းအမေပန်းရုံကဒီရတ္ထမပြောခဲ့တဲ့စကားဖြစ်တယ်။မိဘနှစ်ပါးစီစီရင်းအောင်မနိုင်ကမလုံဖို့ကင်အခုတော့မိဘနှစ်ပါးအရှက်ရကြပြီ။ဒီအတွက်လေဖြစ်သမျှအပေါ်ခံမြဲလွန်လာတယ်။တခါဘူးမြမပေါ်ဘူးခဲ့တဲ့ဒေါသတွေကအုံပွဲအိုင်ပွဲရှိကြရတယ်။မေရင်ကစက္ကနထလိုက်ပြီး ခန်းပြေထွက်လာခဲ့တယ်။အင်ကြီးတိမ်လုံးနဲ့ညညသားကောက်လာတယ်။အမိဘန်းရောမလာអွန်ပါအလူကိုများရောက်နေကြသလား။အဖေတော့ရှိကျင်ရှိမင်း။အဖေထုံစံပဲမော်တိုက်ရိတ်မှာပလက်ကလေးတိုင်းတလုံးချကာဇ िने ကပကတာနီຈန်ကိုဖတ်နေပုံရတယ်။အောက်ထက်ကိုဆင်းဖို့ဆိတ်ကူးလိုက်ပေမဲ့မဆင်းတော့ဘဲရနာဘတ်ကိုထွက်လာခဲ့တယ်။ဒီနေရာကရွာတလမ်းကိုမြင်ရတယ်။အလူလှဲ့လာတာကိုဝိုးတော်ဝါတာတော့မြင်နိုင်နေ။ အလှလှလာပြီးဖြစ်ပြီမေရွာရဲ့မြောင်ပြညမေနကုန်းဘက်ကိုရောက်နေကြတာထင်းနေအတန်တွေကိုဝိရိကကြားရတာကြောင့်ဖြစ်ပါရီရွာကုန်းနဲ့ကတည်တည်တခြားသွားရတယ်ရှစ်လောင်းနဲ့ပြတလေးတိုင်းပြန်ချူလာမေရွာနောက်ထည့်ထူထူပေါင်းနဲ့ကမန်းနဲ့ကိုပြန်ဝင်လေးရှိကြတယ်တိတ်မဆောင်လိုက်ရသာသနာလံကိုမြင်ရပြီသာသနာကရော့ဝဲကိုမြင်ရပြီအလှလှလေလူကြီးစီကထွက်လာတဲ့ဖုန်ကိုရကြောင့်ညင်ခွင်းကမရှင်းလားဒါပေမဲ့ တို့ဘယ်မှာတည်သလားအောင်တော့မေကံမြင်ရပါတယ်။ရွှေတိဂုံကညနေခင်းတ ਿਆਂ ကြောင့်လက်လက်ထနေတယ်။မေကံစီကိုတော့အလင်းပြန်နေလာဟက်နေသေးတယ်။မေကံမားဒီအတက်ဒီရွိထိအလှကိုခူးဆောင်ကိုရေးကြည့်ရအောင်ဒီတစ်ခါဘွေးသောအောင်မလားလို့တော့တွေးနေမိတယ်။ဘူးတွေရှိုက်ခနဲ့ရှိုက်ခနဲ့ဖျက်သွားတာကိုဆိတ်ရှိရှိနဲ့စောင့်နေလိုက်တယ်။ဝိုင်းစကကိုကိုပင်ကြီးတွေကြောင့်မေကံမြင်ရတဲ့မြင်ကွင်းကတိတ်မြဲတော့ဒီမြင်ကွင်းနဲ့ဝင်လာသည်။ချစ်စစ်ပေါက်ပေါက်ကြည့်နေတာဖြစ်တယ်။ ရွှေမုံမဲအေကန်တို့ကအသံမြှထွက်သွားခဲ့တယ်။ရွှေမုံကမြင်းခွေးပေါအိုးတွေမှာသုတ်တဲ့ကလေးရှိနေတဲ့ပေပြားပင်ကလေးနဲ့မြူတော်ရီ။ရွာထဲရက်ထဲဒီတိုင်းတွေ့ရတဲ့စင်တွေ့နေရတော့ကရွှေမုံမှို့တော့ပါလား။မတော်တဆပဲလား။တမင်မဲလာတော့မသိ啊။ဖတ်စိန်ကိုနောက်ကိုမဲအေကန်တို့အိမ်ပဲလှက်တာကပြွေထားတာဖြစ်တယ်။နောက်ထပ်တိုက်ဆိုင်မှုကတော့ရွှေမုံဝစ်ထားတဲ့ဝိဆာကဒေါန်းစိန်အောင်ဖြစ်နေခဲ့ခြင်းပဲ။မဲအေကန်မြင်ရသလောက် မြင့်ကွင်းပေါက်တန်းမှာနောက်တန်းလူတန်းရှေ့ကြီးဖြစ်နေပေမဲ့မဲအေကမမြင်နိုင်တော့ညည်ရွေတွေ ਨੇ ဘာကုန်းမမြင်နိုင်တော့ပါတတိငါကသာမြင်လိုက်ရတဲ့ဖက်စိန်ကိုအောင်ကံကိုမဲအေကတဘောကမျက်လင်းကြည့်မရှိတော့ဘူးညည်ရီတွေ့တွေ့ကြာနေရင်ကငါးကြီးချင်းဆက်ဆုပ်ချင်းခံပြင်းချင်းတွေဝဲချင်းနဲ့ထားမနိုင်စားတဲ့ခံစားမှုတွေ့တွေ့ကမိကြည့်နဲ့လှော်တဲ့ပေါပောက်ပွင့်နေလို့တဘောပေါ့ယုံချနိုင်ခဲ့ပါတယ်အကယ်ဆိုပါမူမဲအေကအတွက်မိသူတူးတယောက်ကမှ အညိုတကြီးရဆက်ခဲ့ကြခြင်းမရှိ။စောင်းချံကောင်ရောင်မှာဖဆိန်ကုန်းတော့ကင်ငယ်ပူကြတဲ့မကုန်းပြူကင်ခွင့်ရှာခဲ့ပေးမယ်။လေကူလဲခရရရှာတဲ့မစိန်မြပြီးတော့မခင်ဤ။ယခုလက်ရှိကုန်းနောက်ကန်ရွှေမော်ဒီမင်းကလေးတွေအလုံးရွှာရက်ကတင်းညင်းညို့တဲ့ရွေးချက်ထိုင်လို့ရွေးချယ်ခဲ့ကြရတာဖြစ်တယ်။ဒီမင်းကလေးတွေကိုရိုင်းကမင်းမသားသဘာဝဖြစ်ချိန်စိတ်ရှိကြလင်ကစားဖြစ်ရကောင်းစိန်လို့သဘောထားခဲ့ကြသူတွေမဟုတ်။ကင်ခွင့်ရှာတော့လေ ကဲလင့်ကြရတာဖြစ်တယ်။ကံကွယ်မရခဲ့ရင်လေခန်းစားနေကြမဲ့သူတွေမဟုတ်။တေကြတဲ့ချက်ကတော့ဖြစ်တဲ့ဖြစ်တိုင်းလို့ဖြစ်ခဲ့ကြတာပဲ။ဖဆိန်ကွန်းနောက်ကင်တယောက်ဖြစ်တိုက်တဲ့ဆန်သမှန်ချက်တွေနဲ့ကံ့ညိုသားမှန်းရင်မြည်တိမိန်ကလေးမဆိုဖြစ်ခွင့်ရှိကြသီတာ။မဟိကန္တာဖြစ်ခွင့်ရှိခြင်းရင်မဟိကံထက်တေကြသူတခြားမရှိနိုင်။ဒီဖြစ်မှာဘသူပရောကမှမရှိ။မြည်တိမြိုသားမှမရှိ။မြေသူတူတယောက်ရဲ့ကံကွယ်ချက်မှလည်းမပါ။ မဖြစ်ထိုက်လို့မဖြစ်ခဲ့ခြင်းလို့သာဆိုစရာရှိပါတယ်။ဒါပေမဲ့လေပသိန်းကုန်းကကန်ွက်မြရခဲ့တဲ့မဲကန်ဖို့ကကျောက်မော်ဖွဲကောင်းလာတဲ့ဖြစ်ကဘွာလန်ကီတဏီယာကဆောင်ဆိုင်လေးရရှိတယ်။အမိုးအနာတာကမဲကန်ရဲ့ကိုရဲမမကောင်းဆိုးဝါးတဲ့ဖွဲကဏီယာကစခဲ့တာဖြစ်ပါတယ်။မဲကန်ကအင်ဂျီဘော်ကဆင်းလာခဲ့တယ်။ရကန်းစင်နေဘတ်မှာအရေးကြညုံနေ။တခြားတစ်ယောက်သားရှိပြီးအလုပ်တွေများနေကြတယ်။ ရကန်းသမားကလေးတွေကအလူယန်းဆိုတော့အလုံးမဝင်ချာသူဆန်းနာကအမိပန်းယုံရောမလောက်ပါမရှိကြချင်းဖြစ်တယ်။ကျေးဥလည်းအလူနဲ့ရလိုက်တော်ပုံရပါတယ်။ပဲမော်တိုက်ရိတ်မှာတရားဆောင်ဖတ်နေမဲ့ထင်ခဲ့တဲ့အဖိတ်ကိုလည်းမမြင်။မိန်ကန်ကဝိုင်းတကားအထိရှာလာခဲ့ုံနဲ့ပဲရှင်နေတုံနေခဲ့ပါရီ။မိန်ကန်ခနာကလေးရက်ပြီးစဉ်စားရင်ဆက်သွားရင်ကောင်းလေမလား။တွားရင်ကောတွားနိုင်ပါမလား။အခုပဲနှလုံးနဲ့ခုန်လာပြီ။အိုးဒီမြကွင်းကို သူကြစ်ပြောင်ကိုကြည်အမယ်မန်ကန်ရဲစေကူကဝိုးဝွားဝားမြင်လိုက်ရတဲ့ရွှေမုံကိုခနီးနီးကကြည့်ကြည့်လို့ဖြစ်တယ် Joy ရဲ့အနောက်ဘက်လမ်းဝိုင်အတိုင်းရှင်လောင်းလေးမာကိုတီးတော့အင်းကျိုးအင်းသားကပြက်ပြီးဒွေပိန်တို့ဝိုင်းတိုက်ထီသွားမင်းဒွေပိန်တို့ဝိုင်းချန်စီယိုကတားလဲနဲ့ကတ်နေရဆိုတော့ရွှေမုံကိုထင်းထင်းကြီးမြင်နိုင်နေချန်စီယိုပေကကတ်ပြီးကြည်နေတဲ့မန်ကန်ကိုအလှလှတွေကမမြင်နိုင်ချန်စီယိုတခြားကင်မုံချုံနေရှိနေတဲ့အတွက် ပြိင်တွေနဲ့မတက်ရက်နေုံမင်းဒွေးဘိန်ကလည်းစက်ဆုပ်စရာမရှိဒွေးဘိန်ကမြင်မမြင်မိန်ကန်ကခြံနကောင်းမကအသာလိုထွက်လာခဲ့တယ်အလှလေးတွေကတရွေ့ရွီဆိုတော့ရွာလန်းအဝိုက်ကိုအချိန်ဦးပိတ်နေရမှာကြောက်မင်းမိန်ကန်ကအင်းကျိုးအင်းသားတွေကပြတ်ထွက်လာခဲ့ပေမဲ့လူသူလေးပါမရှိတရအောင်ကရွာလန်းပေါ်မှာကြည်သူတွေကလည်းတာလန်းပေါ်မှာဒွေးဘိန်တို့ဝိုင်းနေရောက်တော့မိန်ကန်ကအသက်မပေးပဲချက်စည်းဥကမုန်းချုံနေတာကတ်လာခဲ့တယ် ဒါမင်းမရှာပါဒွေဘိန်ကပလိုက်တာလှလဟဲ့ဘသူရောကျမပါဒွေဘိန်မအိမ်ကန်မရှင်းအိမ်ကန်လားညီအလှလူလဲမလိုက်ဘူးလားနေမကောင်းလို ए, ए, ့ဒွေဘိန်ရဲ့လမ်းဘက်ထွက်မလို့ဖြစ်လာတာရဲ့သွားမယ်နော်အေးအေးတို့တော့ကောင်းမရီသွားတော့မအိမ်ကန်မမလဲတာမရှောင်တာလင်းပြောလိုက်ရရီမအိမ်ကန်ကကမိုးမင်းနေချာဝင်လိုက်ချိန်မှာအလှလူတွေရောက်လာခဲ့ပြီဒွေဘိန်ကိုလှန်ကြည့်တော့ပြမှုပွားဖွားလေရဲ့ သူကကမွန်မိနေကြာမဲအေကန်ရှိနေမှမသိဒီလိုနဲ့ရွှေမုကောမဲအေကန်ကတင်းတင်းကျဉ်းမြင့်ခွေရနေဒေါန်စိုက်တမိန်ဒေါန်စိုက်အင်းကြီးရွှေဒီကညွလို့လိမ့်ထားတဲ့ညနေချိန်ကျတော့ညနာကလေးကရရဲ့မှင်နေတယ်ကြက်စစ်လက်ကောက်တွေကအများလွန်လာတယ်ဒေါန်စင်အောင်အင်းကြီးလန့်နဲ့ဖန်စိန်ကုန်းနပိုင်းစင်ကအစိမ်းတမျိုးစီနဲ့လှနေကြတယ်ကမွန်မိနေကြာမဲအေကန်ရှိနေတာဘသူမှမမြင်ကြလမ်းဘော်ကမျက်လုံးပေါင်းအရာထောင်ကလည်းမမြင် အနာကအတွမရဲ့မျက်လုံးနှဆုံကလည်းမမြင်မဲ့ကန်သာအရာအလုံးကိုမြင်နေရပါတယ်ရှင်ထဲမှာတော့စက်ပလုံးတွေကတိမ်လို့ပေါ်ရွှေမုန်ရင်ညှီကုံရှိလကုန်းတော်က ਾਇ ရုံမော့အီငါကတဘွားဆာကုံရှိအောင်နေပြမယ်ညှီဆောင်ကြည့်လိုက်မဲ့ကန်ကအตาပြန်ထွက်လာခဲ့တယ်ဝိုင်းတိုက်တွေအိမ်နေသားကပဲပြန်လာခဲ့တာဖြစ်တယ်အိရှိချန်ဝင်တကားကြီးနာရောက်လာတော့လှဲတစီကြည့်ကနေတုံလိုက်တာတတိထလိုက်မိတယ်တောသားကြီးမြောက်မျက်နှာစင်းနေ တျောက်ကလဲမသူတျောက်ကလဲစီသူပီရီဆုတ်စာလာတဲ့ခေါမပေါင်းထားတဲ့ကျောင်းပုကြီးနဲ့တောသားကြီးကလဲဘော်ကခုန်ဆင်းလိုက်ပြီးမိုင်ကန်ရှိရာခြံတံခါးစီလှိကနဲ့ကလာခဲ့တယ်။မိုင်ကန်ကခြံတံခါးကိုကျောင်းပုကြီးပေးလိုက်ချိန်မှာတော့လဲကတီးဆမောင်းသွားတာကြားနေရတယ်။မိုင်ကန်ကခြံတံခါးမောင်းကိုထိုးဖို့ပြင်လိုက်ချိန်မှာကျောင်းပုကြီးနဲ့တောသားကြီးကခြံတံခါးနှစ်ချက်စာလက်ထိုးခံလိုက်တယ်။ဝင်းတံခါးကြီးနှစ်ချက်စာကိုလူတျောက်ကရုတ်တရက်လက်ထိုးခံလိုက်တာကြောင့် မိန်ကန်ကတကောင်းမထိုးဖို့မဖြစ်နိုင်တော့မိန်ကန်ကတကားနှက်ချက်ပွင့်မသားဖို့သာအရင်စူးစမ်းနေရတယ်တကကြီးနှက်ချက်ချညက်နေတဲ့တိုက်ပုန်အင်ကြီးတို့လက်ကြီးတစ်ဖက်ကမိန်ကန်ဘက်မှရှိနေတာကပဲကြောက်စရာကောင်းလာတယ်မိန်ကန်မြင်ရသလောက်တိုက်ပုန်အင်ကြီးလက်ကအနာတွေဖြွားထနေတယ်အဖာအသေးကလေးများလာတယ်တိုက်ပုန်အင်ကြီးလက်တွေကထိုးထွက်နေတဲ့လက်ဖျံနဲ့လက်ပွားတစ်ခုလုံးကလည်းအိုးမဲလူလူရှာဆိလူလူညမိုးမဲချင်းညော်ပြီးကြံလျက်ရှိတယ် မိတ်ကံအတွက်လုစရာတစ်ချက်သားရှိရင်တကားကြီးတစ်ချက်ကိုကိုလုံးနဲ့ပြခြင်းအဖြစ်လက်ညှပ်သွေးနိုင်နေဒီကံအစားရင်ကျိုးတော်ကျိုးသွားနိုင်နေလဲဘော်ကဖက်ကနေစင်လာပြီးတကားနှိရောက်ကတ်လိုက်တာကိုမိတ်ကံဝင်းနေဝင်းမှာသတိထားလိုက်မိပြီမြင့်ဒီလိုအတင်းရဲလိမ့်မထင်ငယ်ကြကြီးအိမ်ကိုဒီလိုနွမ်းမလာရင်လဲသမားတယောက်ကပိုင်စိုးပိုင်နေလုစရာအကြောင်းမရှိအဖေလူတွေလားဒါမှမဟုတ်အဖေကိုရံမြူကျင်သူတွေလားခက်ကလားမကောင်းတော့ တချို့ရွာတွေမှာတကြီးကိုယ်တော်မှဒုက္ခပေးနေကြရတယ်အခုလည်းအဖေကိုရန်လုံချင်လို့ပဲဖြစ်ရမယ်အဖေလူဆိုရင်တကြီးမင်းရှိသလားလို့တော့မေးရမယ်အခုတော့ပြိလိုက်တဲ့တကားကိုယ်တော်လက်ထိုးခံလိုက်တယ်ဆိုတော့လူကောင်းဖြစ်စရာမရှိမဲ့ကန်ကတကားတစ်ချက်ကိုချော့ကက်ဖြစ်ပလိုက်တယ်ဟဲ့ဟဲ့ကံကလေးငါနှမရဲ့လက်များကျိုးပါရမယ်ဟာဖွင့်စမ်းပါမြင်မြန်အတန်ငါခောက်အောင်ကံကလေးတဲ့ငါနှမတဲ့ဟဲ့တော့ ဒါဆိုအကုံမမြတ်တာပေါ့မဲ့ကံကတကားကိုကျောင်းနဲ့ဖိကရာကလဲကလူတခုစားလို့ဖွင့်မိလိုက်တယ်။အကုံမမြတ်တာဆုံးလွတာကောဝင်လာတဲ့လူကြီးကဆွဆုပ်ပြက်ပြက်နိုင်လိုက်ကြီးလားကြီးမချောင်းပွားလာတဲ့ပိနေတူတိုက်ပုံကြီးကမူလအတားသက်ဖာခွက်ကများလာတယ်။အယောင်စင်းဆိုရတော့ရေသနုပ်ပစောကမှပြောင်းသေးတယ်။နှကမေးဖာရီကစပန်လုံးတစ်ထောင်မကအောင်ပဲရှီလျားလာတယ်။သပင်ပုံးတိုက်ကကြီးမလာတယ်။ဖိကောင်မောင်ကြီးပေါင်းထားတဲ့ကြကရှန့်ထွက်နေတယ်။ ညတွင်းကထိုက်နေလိုက်တာရင်းညူရိုးလေပင်ရိုးတွေကလည်းငေါလွန်လာတယ်။အသားအရေကတော့ရော့ကေအောင်ကြည်တရားပစိုးဟောင်းလိုညွန်မွဲမင်းမိန်းကန်ကအကုဖြစ်သူကိုခြေစုံကောင်းစုံကြည့်ရင်အံဩနေခဲ့တယ်။အကုရင်ဘလို့များဖြစ်လာလဲ။တိုးချစ်ရွာဒီပံမိသိဖွဲ့ဖို့မှာလှဲတိုက်ကြသူလှဲသမားတွေလိုညလုံးကလေးတွေကအယောင်ရှိတော်တယ်။မောင်မမနှစ်ယောက်တယောက်ကတယောက်ကြီးနေကြတာအကြာကြီးမဲ့ကန်ကတကောင်မကိုထိုးလိုက်ပြီး အကူဖြစ်သူကိုလမောင်းကဆွဲခေါ်လာခဲ့တယ်။ကံကောင်းလို့ပေါ့အကူရဲ့ကံကလေးကမကောင်းသူမကောင်းတာမဲ့လို့လက်ကိုတကနေညှက်ချိုးပြစ်မလို့အလိုအင်မတန်နှူးညံ့တဲ့နှမကလေးတော့ဒေါသတွေဖြစ်တတ်နေပါပကောအကူစကားကြောင့်မဲ့ကံဝင်နေသွားမိတယ်။မဲ့ကံကိုညှက်တာတတ်သူ၊စာနာတတ်သူ၊ကုချင်းစာတတ်သူ၊သနာတတ်သူ၊ဖေးမတတ်သူ၊ကိုညီတတ်သူ၊ပီကံတတ်သူရဲ့လို့အလုံးကလက်ခံထားကြတယ်မဟုတ်လားအကူရော ဒေါတာအလျောက်တွေပြောနေကြမြီးပြီဒီဒေါတာတွေကမဲ့ကံရှင် ਨੇ ဘယ်ကဘလို့ရောက်လာတာပါလဲစောစောကဒွေးပိန်တို့ဝိုင်းနေရောက်တော့မမမြင်အမေကိုဒွေးပိန်ကတော့ရှင်အိမ်ကသူတော်ကောင်းပါလို့ခေါ်ခဲ့သေးတယ်ကုန်းတော်ကောင်ရှင်မောင်ကိုတွေ့ခဲ့ပြီးမှမဲ့ကံမသိပဲဝင်လာတဲ့အကုတ်သူစိတ်တွေများလားအိမ်မှာဘယ်သူမှမရှိရကန်းရုံနေမှာတော့အကြီးစားညွန်တို့ရှေ့ချောင်ပေါ်တယ်တကြစတလုံးလုံးကြားနေမြင်နေရပါတယ်မောင်မြတ်သားက တို့တက်ကလဲကိုပေးချကခုံနှင်းရှိကြီးပေါ်ခြေပြင်းလက်ပြထိုင်ချလိုက်တယ်။အဖေတို့မရှိကြအောင်လားအမေပိုင်းအောင်တော့ကောမတွေ့ပါလား။အဲ့သာပေါ်အခုနေကံကလေးအလူလေးသွားကြည့်ကြတဲ့ကမရှိကြတာ။အလူအင်းတို့မဟုတ်တော့ဘူး။ဗေမြတော့သွားကြတယ်မပြောတတ်ဘူး။အမောပြုံပြီးမှရေချုံ။အခုမှမြက်တာဒီလိုပုံနဲ့ရုတ်တရက်ကြီးကိုတင်ပြောက်တယ်လို့ရောက်လာလိမ့်မယ်မထင်ငယ်။ရောက်လာပြန်တော့လေညနှွေးလိုက်တာအခုရင်အခုကိုကြည့်ရင်နဲ့မိန့်ကံကညကြီးတွေဝိုင်းဝန်းလာကြတယ်။ မိဘကမြည်နဲ့ယာနဲ့ထောင်းဥရင်နဲ့တုံးလူချမ်းသာစီရင်ဝင်တာကလေးမြည်စေခြင်းလုံးတက္ကသူကြောင့်ညီပေါကမှာအကိုကပညာရေးကိုစိတ်ဝင်စားအတိုင်းမည်လွတ်လည်ရေးမှာစိတ်ဝင်စားတယ်မဲ့အိမ်ကံကတော့မိကလေးပြပြမိသားစုတိုက်တိုက်ဝန်းဝန်းနေစေခြင်းနဲ့မဲ့အိမ်ကံမဟုတ်မိဘနှစ်ပါးကလည်းဒီစိတ်သာရှိကြတယ်ဒါပေမဲ့ကိုကအတိုင်းမည်နဲ့လူမျိုးရည်တတ်ခရကားမှာအရေးမကြီးလို့သဘောထားခဲ့သူဆိုတာမဲ့အိမ်ကံညံမီတဲ့လောက်သဘောပေါက်ရပါတယ် ပါမเจ้าတမ်းမเจ้าကြည့်ဟဲလွားဟဲပုံးဟဲအောင်းဟဲရှိရတဲ့ကို့ဘွားကိုမဲအိမ်ကတခါတခါတနာလွန်လာတယ်။ဘလုစားလို့ဘလုညောင်ပါလဲဘလုပုံးလို့ဘလုရှောင်နေရပါလဲနိုင်ငံရေးကိုမဲအိမ်ကမသိပေမဲ့ကို့တိုင်းမိကသူတစ်ပါးရဲ့လျှောက်ကြနေရတာကိုတော့သိပါရဲ့အဖေကိုယ်တိုင်ကအင်္ဂလိပ်လိုရောရှိတဲ့ကြည့်ဘွားကိုဒစဒစစိတ်ကုံလာမဲ့မဲအိမ်ရေးစာမိတယ်။ကျုံဘွားကလုံမြအောင်အကိုလုံးနေရကိုလည်းမဲအိမ်ကမကက်ခွက်ချင်း ကြက်ခါအကိုရောက်လာတာပဲကြည်လင်းနေ့နဲ့ချီချာပြီးမှမမျော်လင့်မဲ့ရောက်လာခဲ့တယ်။ရောက်လာတော့လေလွတ်လွတ်လပ်လပ်မဟုတ်ပေါ့ချွတ် queries နိုင်လာတယ်။လူကလည်းညှဉ်းတိုးတိုးချင်းသောဖတ်သောရိတော်နဲ့လို့မုန်းစိတ်တွေကမေကန်တို့ရာဒီဘက်စိတ်ချောင်းရောက်လာတတ်တဲ့ဦစမန်နဲ့တောင်တူလာပါပကောအကိုရင်ရောက်တော့ရောက်ခိုက်မျက်နှာပေါ်ကအမွှေးတွေကိုရှိုက်ပါအောင်တော့တကယ်ရင်ဦစမန်ကြီးကြ့လို့ညက်ပတ်နန်းစုံနေလိုက်တာများအကိုရင် မလုံးနဲ့ကံကလေးရအကိုတို့ကရုံမျိုးမျိ म म ုးနဲ့သွားလာနေရတာပါရီမូចိုရင်ခေါင်းတော်ရှော်လိုက်ပါအောင်မေတယောက်င်မွေးရတော့ရှိသမက်လားရှိပါတော့ဖြိုးကြီးတုံးလုံးနဲ့ရှော်မရှာမမေဟေကန်ရှော်ပေးပါမယ်လေမေဟေကန်စကားကြောင့်မောင်မြတ်သားကရှိတယ်မောင်မြတ်သားကသူ့ရဲ့တိုက်ပေါ်အင်ကြီးကြီးကိုချွတ်တယ်အတွင်မှကျူတဲ့ချောင်းနဲ့ပကုန်းကလဲတိုင်းထားတဲ့အဝိခုကြီးကိုဖြှော်နေတယ်မေဟေကန်ကတော့ထူးဆန်းလာတာကြောင့်ထိုင်ကြည့်နေရတယ်အဝိခုကြီးက ပစောတော်လေးクイစုကကကျောင်းနဲ့မကုန်းဆံမှာတိုက်ချီထားကြတာဖြစ်တယ်။ဒါကကျောဘူးကြီးနဲ့တူခုထတာနှစ်မာလေးရဲ့ပိုစိုးလေပပီဖြစ်ကြရောကျောဘူးကြီးနဲ့ဆိုတော့တော်ရုံပလိညစဉ်လေကြရပေါ့ဤဖြစ်ရလေကိုယမဲအေကန်ကဆင်မကောင်းဖြစ်ရပါလိဒီကနေ့မဲအေကန်မှာဆင်နေမျိုးရှိနေကြတယ်။စောစောကရွှေမော်ဖဆေကုန်းတော်ကြီးပိုက်လျက်ရှင်လောင်းနဲ့လာတာတွေ့တော့မခန့်ချင်းစိတ်လေးခုခဲ့မိတယ်။အခုအကောမြတ်တာရောက်လာတော့ စိမြစမ်းမတာဖြစ်ရတယ်။အခုရေမို့ချိုးပြီးရင်တော့တေးမီးကျင်းသေးသေး။အခုမဲရတာကနှစ်ညလားရှိပြီ။အေးဝါးမှထမင်းစားမယ်။ဘာချက်ကြရောဟ။မလောက်နဲ့ခြေကိုချက်နေကြတာပဲအခုရဲ့တုံးစာပေါ့။တုံးစာပဲစိုက်တာပါဟာ။မောင်မေသိန်းကတော့ပြောနေသေးတာ။သခင်မြတ်သားတို့လည်းလှချင်းလိုက်တာတဲ့။ကံကလေးနဲ့ဆုံကြသေးစို့။အဲ့တာပေါ့။မြင့်ဆိုင်ရောက်တဲ့နေ့ပင်အခုကမြစ်စိတ်စင်းသားတာတဲ့။ကိုပြေသိန်းကကုကြီးပါတဲ့။ ငင်းချန်သွားတော့ကရွာကြီးတိလိုက်ပုတ်တယ်လီပြောပါတဗျာငါနှမကိုချှုံးလို့တဲ့မောင်ပြသိန်းကကံကလေးကိုသဘောကျတယ်ဒူဘာရက်ကွယ်မောင်ပြသိန်းကလူပုံနှဲတယ်လို့စိတ်တက်ကောင်းတယ်အကူတို့လိုပုံရှိုးနေရတာမျိုးမရှိပေမဲ့ပလိကကသူလဲစိတ်ကြိုက်နေတာပဲမဲအကံကိုကိုပြသိန်းကချော့တဲ့တဲ့ဆိုတော့မယှက်ပေမဲ့ငါနှမကိုသဘောကျတာထိမရက်ကွယ်ဆိုတော့အကူမသွားရှိမှယက်မိပါတယ်ဒီော်လေးမဲအကံမှာစကားလန်ချောင်းလှဲ့ရတော့တယ် အဖေတို့အမေပန်းအောင်တို့လည်းအကိုရောက်လာတာကိုဝမ်းသာကြရှာမှာဒီတခါတော့ကျစာဏီပအောင်တခင်အောင်ဆိုးရင်မိတ်ကံစကားကြောင့်မောမြတ်တာကမျက်လုံးပြူးသွားတယ်ပြီးမှရီလီတော့တယ်မိတ်ကံကလည်းရီကျင်လာပါတယ်တခင်အောင်ဆိုးလို့ခေါ်လိုက်ရတာမဟုတ်လားအလို့ဗျာညီကဘသူကများပြောလိုက်ပါလိဟုတ်ဟုတ်သေးတော့ဗျာမောင်ပြသိကတနခါတော့လက်ဆောင်ပေးရင်ပြောလိုက်တယ်။ဟုတ်တယ်ကို့ရဲ့တနမေရင်ကတနေင်းတဲ့တခင်နမေကပြေတဲ့င်းတဲ့ အကုတ်ကတခန့်အိုးစိုးတဲ့ဂိုင်ဂိုင်မိတ်ကံအကုတ်အတွက်အဲ့ဟာပြေးချင်အောင်မင်းရေကုန်းနားပြီးမှချိုလိပြီးကိုလည်းအင်းအင်းရောက်ကံကလေးအကုတ်လည်းကိုယူပြီးမိတ်ကံကနောက်ဖေးကြောင့်ပဲထွက်လာခဲ့တယ်ဟင်းဦးတွေလှမ်းကြည့်ချင်လို့ဖြစ်တယ်တတက်ဆိုင်ဆိုင်ဒီကနေ့မှအကုတ်အချိုက်ပဲကြီးနဲ့နဲ့မကြီးရနူတုတ်ကလေးတုတ်ထားကြတယ်ငစီယားရေချိုချက်ကလေးနဲ့ငရလုံငပိကောင်ချောငရသီးဆက်ဆက်ကလေးဆိုတော့အကုတ်ထမင်းမြီမှတည်ကြတယ် အကူကမဲအငံကိုရင်ခုခက်ချွေးမင်းသမီးအိုကြီးကိုချွေလက်လိုက်ရင်မဲအငံကယူနီအိုကြီးထိမိထတ်ထိုးခဲ့တယ်။ပြီးတော့အပတ်အတွက်ကိုတက်ခဲ့ပြီးရန်နာမအကူအဲ့အတွက်တင်ပြပြတစ်ချက်ခင်းရင်အဲ့ရပြေးမေးလိုက်တယ်။မဲအငံကတော့ကိုပြင်းသိင်းပြောလိုက်တဲ့ချုံလုံလို့ရင်းဆိုတဲ့စကားတွေသာကြားရောက်နေတယ်။လူပုံနှွဲသလောက်စိတ်တက်ကောင်းတဲ့ရင်အကူပြောသလိုမဲအငံကိုသဘောကျတာဆိုလို့ဖြစ်နိုင်ပါလိမ့်။ဒါကိုမဲအငံရဲ့ပြီးစားစဲရ တင်ရတယ်လို့ခန်စားရပါတယ်။ရီရင်းကောမတ်စီကရီရီတဘတ်မတ်လာချိုးနေတဲ့ကြာရပြီ။အခုရေချိုးပြီးရင်တော့သမင်းစားနိုင်ဖို့အစင်းနဲ့ခူးကပ်ထားရမယ်။သမင်းစားပြီးမှအမေကန်းရမယ်။မေအီကန်အောက်ထက်ကိုဆင်းလာစင်။ဝ ින ေကာပတ်စီကအတန်နေချာရလို့နှမ်းကြည့်လိုက်ပါရင်။အဖေနဲ့အမေပြီးတော့မလောက်အောင်စိလေကြီးတွေကံ့ချလို့ဝ ින ေကာစီမေအီကန်ပြည်လာခဲ့တယ်။အခုရှောင်းနေရကိုပြောချင်လာပြီ။သမီးနေကောင်းရဲ့လား။သမီးကောစားပြီလား။ အမေတို့ကအလှိန်ကိုလူကြီးပိတ်ဖေးလို့သွားထိုင်ကြတာအမေတို့သွားတော့သမီးမနှုံးသေးလို့မကြညွံ့တော့မှာခဲ့ပါရဲ့အမေအကိုရောက်နေသေးဖေးဟုတ်လားကြည်ရေလူကလေးရောက်နေသေးတဲ့တော်ရဲ့အဖေနော်အကို့ကိုဘာမှပြောမနေနဲ့ဦးအေးပါသမီးရေအခုဘမတော့ခဲ့အင်းနေမှာအဖေရောမိပါညနာမှာအပျော်ရိပ်ဒီနေ့ဝင်းဆက်သွားကြတယ်ညှို့နေကြတာမဟုတ်လားနှစ်ပတ်အောင်မျက်စိယောက်ကပျောက်နေတဲ့တားမောင်ကိုတွေ့ချိန်မြင်ချင်းလွန်လာပြီ မလောင်ကတကားပေါ်မောင်းပြထိုးတယ်။အိင်းနေရောက်တော့အခုချွတ်ချထားခဲ့တဲ့ပစုံဟောင်းတိုက်ပုံဟောင်းတွေကတန်လျာပေါ်အပုံလိုက်။ဥဒထန်ကကောက်ဝိုင်ကညှောက်ကြည့်တယ်။အမလီဒိုးရွာကအယူမောင်ဝက်တာကမှပြောင်သိချောင်းမရရင်နေသားဝတ်တွေကြိပ်ပါအောင်ဟ။အဖေ့စကားကြောင့်အမီပန်းရုံကမဲအိမ်ကံမှရေးကြရတယ်။အယူမောင်ကဂျွာယူကိုပေါရှောက်သွားနေသူမှောက်လား။မလောင်ကဒီစကားကိုကြိုက်မမလား။ဖိအိနေသားတူပတ်တော့ အိမ်မတော်ကိုကဆုတ်ကញည်နိုင်ကြတာဟာဒီဟာအမကဘယ်စကားဘယ်ရောက်ဒီလိုဆိုတော့လေမဲ့အိမ်ကန်တို့အိမ်မအပြိုအနိုင်ကလေးတွေကညံလေးရရှိရပါတယ်ညစာထမင်းဝိုင်းကတော့နှစ်များစာတွင်မိသားစုစုံစုံလင်လင်စုံကြတဲ့ထမင်းဝိုင်းဖြစ်တယ်။မလအောင်ကမနေ့ကချက်ထားတဲ့ဟင်းတွေအပြင်ညနေဘက်မှာကြက်သားစီပြံတစ်ခွက်ဘူးရဲဟင်းညိုတစ်ခွက်ထပ်ပြည့်ထားတာကြောင့်ဟင်းတွေကအမေဆုံလာပါတယ်။မောင်မြတ်တာကခေါင်းမင်မပေါ်နိုင်မဲ့အိမ်ကန်က အကုတ်ဖြစ်သူထမင်းမကန်နေဟင်းတွေမကြကနာထဲပီးတယ်။ဥဒထန်ကတော့တားကိုကြည့်ကဆံမကောင်းဖြစ်နေပုံရတယ်။တားဖြစ်သူနဲ့တွဲတွေ့ချင်းတားကိုဖကငိုရှာပါသေးတယ်။အသက်ကြီးကမှမျက်ရည်ကျတဲ့အဖေနဲ့တိုင်းမြရေထက်ဘာကိုမှတန်ယောင်းစင်မထားတဲ့တားကိုကြည့်ရင်အမိပိုင်းယုံလဲမျက်ရည်စစံရှိခဲ့ရတယ်။အဖေနဲ့အမိငိုတော့မဟိတ်ကန်လဲငုံမိပါတယ်။ငါသားကမတော်တော့ထိန်နေမှသည်ဆိုလို့အဖေတကြီးလောက်ကနားလိုက်တယ်။ တကြီးလောက်ကလည်းနမခမ်းမဲရှိတော့တာပါကွာရရအသိအဖွဲတွေအမျိုးမျိုးပေါ်လာပါမိ့တို့ကတော့တော့ရဆိုတော့အဖေကဥထိတ်ထားကြတော့မှာပဲငါသားကောအဖေကရမကွာရမကွာဦးမကွာအိမ်မကွာဂုံရှိရှိနေစင်သာရှိတာပါမင်းလောက်သားအဖေဘာမှမပြောခြင်းူးဒါပေတိမင်းစိတ်ရလွန်းလာတော့ကွာထမင်းစားပြီးတော့ပဲမော်တိုက်ပြီးမှထိုင်ကြလေထိုင်တွေခင်းကထိုင်ကြတယ်မနီးမဝေးမီးပေါ်ခြင်းမှာမလောက်ကနွားတို့ဂျုံနေတယ် မောင်မြတ်တာကိုနွားနှုတ်တိုက်ဖို့ဖြစ်တယ်။တာမတရီစုံညာစင်းဥဒထန်ကမောင်မြတ်တာကိုပြောလိုက်တာဖြစ်တယ်။စိရဲ့တဲ့ဖေရဲ့ကျွန်တော်တို့ဒီအချိန်မှာပလိပ်ပန်းกันလုံးဖြစ်ဘူး।ကျွန်တော်တို့လောကတယောက်ကိုတယောက်ချိန်ဆက်နေကြတာဆိုတော့အခုလက်မှာအဖန်းခရရရင်ကွင်းဆက်ပြတ်သွားတတ်တယ်။အခုတော်မှာမိသွေးတိုက်ပြန်တဲ့အလဲရီနဲ့လိုက်ခဲ့ရတာ။အခုကတိုင်းရည်ပြေကောင်တော့ဗနဲ့ရောအဖေတို့တောဘမှာတော့စကားတွေကမျိုးမျိုးပဲ။တောဆောင်တွေကလည်းထဖို့ဆိုပြီးခကွင်းပြေနေကြလေရင် အဖေကတကြီးရွေးမခမ်းတာကောင်းနေပြီအခုကအကကိုအဆုနေကိုဖြစ်ကုန်ကြပြီမျိုးတွေမှာနိုင်ငံရေးဖွဲ့တွေက volunteer ဖွဲ့ကြတယ် volunteer အဆိုတာကကိုကြိုက်တဲ့ဖွဲ့ဘက်ကအခမမယူပဲပါချတာပေါလိဒေါက်တာဘမော်ကဓမ္မတက်ဖွဲ့တယ်ဦးစော့ကကလွန်တက်ဖွဲ့တယ်အမ်လက်ယုံတက်တို့တပ်မဏိတက်တို့လည်းရှိတယ်မျိုးမာတော့စုပနိုင်ကြတာပါပဲဘာလို့ကြဖို့ရောအင်္ဂလိပ်ကိုခြောက်ဖို့ပါပဲဒါပေမဲ့အချင်းချင်းကလည်း ဆောင်ရည်ကြတော့ခပ်သားပဲဖေဟာဒေါက်တာပါမော်ကဗမာထွက်ရခိုင်းဆိုတော့မနစ်ကဖွဲ့လိုက်ပြီးသဘောကတော့ဖေဟာစစ်ကြီးစားတော့မယ်အင်္ဂလိပ်ကစမင်းလောင်တဲ့ဘက်ဆက်ရောက်နေတော့ကျွန်တော်တို့ကအခွင့်ကောင်းယူရမယ်သဘောပဲမင်းတို့တော့ဘမအစီအောင်းတော့နှစ်ချမ်းကွဲကြပေမဲ့ရည်ရဲချက်တော့တူကြတယ်ဖေဟာအခုဟာကတခင်ကောင်းဆောင်နေထောင်ကြတန်းချဖြစ်နေကြရတယ်တယော်ရီညီလာခံပြီးတော့တခင်အောင်စန်းတို့တခင်တန်းထွန်းတို့တခင်စိုးတို့တခင်ဝတီတို့ ထောင်းနေဝင်ကြရတဲ့တကင်ပားစင်တကင်ထုံးအဖွဲကလည်းတကင်ညီတို့တကင်ခင်မောင်တို့ထောင်းနေရောက်နေကြပြီအဲ့တော့အထဲမှာရောက်သေးတဲ့တကင်တွေကရှောင်နေကြရတဲ့သဘောပဲအကုန်လုံးထောင်းနေရောက်ကုန်ရင်အင်္ဂလိပ်ကတပန်းတာမှာပေါ့အဖေနဲ့ကိုပြောနေသည်မကမဲကန်လုံးစစ်ဖက်စီတော့နားမလဲသဘောတော်လောက်ကတော့အကဲမတူပြီးနားလေတလို့လို့တော့ရှိပါတယ်အမေပန်းယောက်ကညီဝဲရီပူပူလုံးလုံးကြောကချပေးတယ်မလအောင်က မောင်နှမပူပူအငွေထားအောင်လာချပီးတယ်။စားကလေးတဝင်းတဝွင့်ပြူထားတဲ့မြေပဲစံကျော်ပူပူကစားခြင်းသပွင့်။အကိုကအဖေနားလေလောက်တဲ့စကားနဲ့ခဲ့ချင်နေတွေပြောပြနေရှာတယ်။ဒီလိုဆိုတော့လေတားဖတာရီကကြီးကြီးတ๋าတာရှိချပါပကော။မိတ်ကံဝမ်းသာရပါလိမ့်။အိမ်မကအောင်လေးတမင်ကြီးရှိပေမဲ့အကိုကထုံးမကန်အရင်းရောက်နေညားနေမှာစိုးဖို့ရတယ်။တောရွာဆိုတော့ရင်းနေတိုင်းမိကရှေကိုတာထုံနာရတယ်။ မလောက်မိဖို့ချင်းစီကထင်းမင်းလျောင်းနေပါတော့ရောက်လာတဲ့တည်းအရင်ညာကအဖေနဲ့ကိုရောညာနဲ့တကောင်စကားကောင်းနေကြတယ်ကျေးဥရလာတော့မဲ့ကန်ကအဖော်ရပြီမိကူလာလာကောစိတ်ချရရဲ့လားငါသားရဲ့ကိုရာကိုစရောလေဘသူကမှဒီကူတကသွားမတိုင်လာဖို့လို့တော့အောက်မရတာပဲဖေဟာကျွန်တော်ဆရာကြီးတို့နဲ့လေတွေ့ချာရှိသေးတယ်အချိန်နေကောင်းရင်လင်းခရရတော်နှိပါအောင်မင်းမဲ့ကန်ကလင်းခရရဆိုတဲ့စကားကိုကြားတော့အကိုဖြစ်သူကိုလှမ်းငေါက်တယ် ရွာကမရောက်သေးဘူးပြင်းအတွက်ကတော့သုံးနာရှိပြီမပြောင်းတော့လားဆေးရတဲ့တည်းလောက်ဝက်တည်းအကူတို့မြအဲ့ဒလိုကြည့်ပဲဝါအောင်နေလိုက်ရတဲ့ကိုမရှိဘူးမှု့ပေါအောင်နှမရအကူတို့မှအဲ့ဒလောက်ချင်းမရဘူးတတလုံးစားလွန့်လဲ့ရေးရရင်အကူနာမှာပါရွာမှာအခြေကျပြီးငါနှမနဲ့တတလုံးအတူနေမပြား gain မလီအကူတော်တတလုံးရွာမှာနေရင်ကံကလေးကလည်းတတလုံးလို့ကြီးပါမတက်တော့နှမနဲ့ရကိုကြည့်ပြီးမိဘနှပါမှာပိတိဖြစ်ကြရတယ်လူကြီးတွေစကားဝိုင်းမပြေးနိုင်ကြသေးဘူး ညနေလာတော့မိတ်ကံကအိမ်ချင်းပြီးကျေးဥကိုလက်တို့ကအိမ်မတက်လာခဲ့တယ်။ဖိုးထုံနဲ့ဖိုးကူကတော့ကြားကန်အိမ်လေးလိုက်ကြတာအတော်ယုံ။စားကောင်းပေါက်ကောင်းလူပြေပေါ့တွေဆိုတော့ဘာအပူမင်းမှမရှိ။မိတ်ကံတို့အခန်းထဲရောက်တော့ကျေးဥကတေးသားမီချစ်ပုံနဲ့ရင်းနေတိုက်ထုံးနေ။အလင်းပြော့ပြော့ကလေးကအခန်းထဲမှာအမဲမီးကလေးလင်းလာခဲ့တယ်။ကျေးဥကမိတ်ကံရဲ့အရာတွေကိုခါပီးပြင်းရင်းမိတ်ကံကိုအကဲခတ်တယ်။မိတ်ကံ။အင်းပြောလေကျေးဥ။မိတ်ကံကိုပြောစရာရှိလို့ ပြောလေကျေ욱ကဒုတိယအကြိမ်ပြဒနာတခုစအောင်လာကြီးမှဖြစ်လေမလားဆိုတဲ့စိတ်နဲ့စာပိသားစကားကိုမဆက်ပဲရှေ့ပြန်နေမေအီကန်ကဖရယောဝပြူနေတော့ကျေ욱ကကောင်း၏မကောင်း၏တော်၏မတော်၏စဉ်းစားရင်းမပြောပြန်တော့လဲအပြစ်ပြရပြောင်းမင်းပြောပြန်တော့ကမေအီကန်ကဖရယောရှေကိုပြရနေကျေ욱ကိုကြည်ရင်ပြောစရာရှိတာပြောလေဆိုတဲ့သဘောကျေ욱ကချီတုံချတုံငါမလဲအခက်ကြုံနေရတဲ့မေအီကန်ရေတခါဖြစ်လိုက်တဲ့ပြဒနာကမေအီကန်ကို ထိကရင်လွန်လာတာຫມုပ်လားငါမနေ့ငယ်ရောက်ရဲ့အပြေခံဆိုတာလိုပဲဖြစ်ရလိချင်းရင်လို့ယူစုံမရဖြစ်ခဲ့ရတဲ့ ਈ အီးပါငါသိပါတယ်ကျိုးရဲ့ဒါကငါဘွာငါเจ้าမို့ ਈ ဖြစ်ချင်ရင်ဖြစ်ကြရတာပါပဲရှောက်လဲနိုင်တာမဲ့လို့ဘ누구မှမှုဘပအောင် ਈ ပြောစရာရှိရင်သာပြောပါညီနဲ့ငါမပြောရင်ဘ누구ပြောပြမှာရောဒီလို ਈ မနေ့ကအိမ်ကနာပြန်တော့အတော်ကအရောက်နေသေးငါကလည်းပို့ဆွပဆက်ပြောပြလိုက်တဲ့ ਈ နေရောက်ပါလို့မဟိန်ကကမြတ်သက်လုံးကစောင့်ထိုင်းလာတဲ့တိတ်ခမလို့ပွေဆင်းနေတယ်လို့ကြိုးကြေးသွားတဲ့ဆိုရဲကြောင့်ငါလဲတတော်တော်ကိုပြောပလိုက်တယ်။တာငါဘာပြောလဲ။ဘာမှမပြောဘူး။ခေါင်းကြီးငုံပြီးတော့စိတ်မချမ်းမသာဖြစ်နေပုံတော့ပေါ်တယ်။ပြောတာတော့သူ့အမေဒီလိုလုံးလေးနဲ့မထင်ဘူးတဲ့။ဖြစ်တဲ့နေကသူလည်းမရှိဘူးတဲ့။ငင်းချယ်ရောက်နေတာတဲ့။နှစ်ရက်နေလို့ပြောင်းတော့ဒီစကားတွေကြားရတာတဲ့။တောင်းမှန်တာပေါ့လေ။မဟိန်ကကောမြစ်တာရှိမိလို့ပါတဲ့။သူမသိဘူးဆိုတာနဲ့ပြည်ရော်လာကျေးဦးရင် မလောက်ကောင်းတာလုံရဲ့လေးချင်းရဲ့လို့ငါစိတ်ထဲခြစ်လို့ပဲမကျေနိုင်ဘူးဒီကိစ္စကိုတည့်ရတော့ရှင်းရမှာပါဤသူကိုယုံကြည်လို့ငါကနှစ်ကိုယ်တော်တွေ့ခဲ့တာပါသူသိကငါသိကငါလုံးလို့နှုတ်ခဲ့တာငါလိုက်ပြဆင်ញံလိုက်တာမှပေးသူကမြစ်တာယူသူကတစ္စာဆိုတဲ့စကားရှိတာပဲကျေဥရင်လူဆိုတာကမြစ်တာနဲ့ကန်လဲရင်တစ္စာနဲ့တော့မြန်ရတာမျိုး၏မဲ့ငံခမားအချင်းစိတ်တွေတော့လျစ်မြတ်သွားကြရဒီကိစ္စကမဲ့ငံရှင်နဲ့မှအောင့်နေတဲ့ဖဝါးနှစ်လူတွေမြုပ်နေတဲ့ ကြောင်လေးတဲ့ချွန်ချွန်ကြီးလိုအခါမသိအခွင့်မရသေးလိုတာလက်သေးမထိုးရသေးတာဖြစ်တယ်။တရတော့မြို့ချမိတဲ့ဆေကာကိုလက်ထိုးအံ့အောင်မေလို့တော့တိထားပြီးသား။အခုလေတောင်းမဆာတောင်ရိပ်မိလိုက်တဲ့မိုင်ကန်ရဲ့မိုင်ကန်ယူချင်မယူပါဖတ်ချင်မလဲဖတ်ပါဒီတစ်ခါလေးငါပြောကပါမစိုးပါရင်နှုတ်မိမဲ့တောင်းမတဲ့ဆိုတာအရှုံးပေးတာပါလိလို့အာမေတာနဲ့ယူလာခဲ့တယ်ကျေးဥရငါကတုံးနေပြီတော့ကြောင်တက်တာပေါ့ဤပြဆန်းမားဤဖတ်ချင်ရဆန်းအောင် ကျိုးကချွေးကန်အင်းကြီးကိုလှန်နေ၊တိုက်ချိတ်ကိုဖြုတ်တယ်။အဲဒဲကဆောက်ောက်ကလေးကိုထုတ်တယ်။မိန်ကန်ကိုကန်ရင်မိန်ကရဲ့မျက်နှာကိုလည်းအကဲခဲရသေးတယ်။မိန်ကန်ကမျက်နှာကလေးကိုခတ်တင်းကြီးလေးရဲ့တယောပြုံးလေးတော်ပြုံးနေလိုက်ပါတယ်။မိန်ကန်ရဲ့ဒီပြုံးမျိုးကိုကျိုးဥတကားမှမမြင်ဘူးကေ။မိန်ကန်ကဆောက်ရက်ခောက်ကိုတည်တည်ငင်ငင်နဲ့ဖျက်လိုက်တယ်။မိန်ကန်ဖြစ်ခဲ့ရတဲ့အကြောင်းတွေအတွက်ကျွန်တော်တောင်းပန်ရပါတော့မေ။တကင်မြတ်တာဒဏ်ကို မိုင်ကန်လူကြောင်မားရဲ့ပြည်စီလေးကိုထုတ်ကြည့်ရကမိုင်ကန်လို့နာမည်တိုးထားတဲ့လက်ကန်မွားကလေးကိုကျွန်တော်တွေ့လိုက်ရတာဖြစ်ပါတယ်မိုင်ကန်ရဲ့ယုံကြည်မှုကိုကျွန်တော်မယုံမပြောင်းလုံးမိပါတယ်မိုင်ကန်မသိအောင်လို့လက်ကန်မွားကိုယူထားလိုက်ခြင်းအတွက်ဖြစ်ခဲ့ရတဲ့အကြောင်းတွေကြောင့်ကျွန်တော်မှစိတ်မကောင်းဖြစ်ရပါတယ်ဒီအတွေ့ကျွန်တော်မှအပြစ်ရှိပါသောဝန်ခံပါတယ်တည့်ရမှာကျွန်တော်ရဲ့တန်သတ္တရာကိုအမိဖွှန့်ရကလက်ကန်မွားတွေ့သွားတာဖြစ်တဲ့အမိကြောင့်မိုင်ကန်က ကောင်းတဲ့ကပုံးပေးရပုံးမမမစမ်းပြေးရပုံးစေးစေးအခေါ်ကူရပုံးမဲအေကရဲ့လူကြီးမိဘတွေကတမိအရက်အွတ်တိကန်လိုက်ကြရပုံးတွေကိုတိရတော့ကျွန်တော်မှမျက်နှာမထားတတ်အောင်ပြေးရပါလိအရာအလုံးအွတ်ကျွန်တော်တောင်းပန်လိုက်ပါတယ်မဲအေကခမညာကျမ်းမချမ်းသာပါစေမောင်းသာအောင်မဲအေကကမျက်မောက်ကလေးကြုံရင်စားကိုတစ်ခေါက်တစ်ခါပြန်နေစားရက်ကလေးကိုပြန်ခေါက်လိုက်ကလက်ထဲမှာကြစ်ကြစ်ပအောင်ဆုပ်ထားလိုက်တယ်ရေနဲ့မီတိုင်ရင်လင်းက မိ្សាတီတွေတီးလာတာကြောင့်အလင်းအာနေသွားခဲ့တယ်။ကျေဥကတခွေလေး ਨੇ မိ្សាတီကိုခြေချလိုက်တယ်။နည်းနည်းလေးတော့ပြန်လင်းလာတယ်။မ ேன் ကန်ကအဲ့ရပေါ်နှိမ့်လိုက်တဲ့ဒီစကားမပြောတော့ကျေဥတော်မှာအနေရခတ်နေတယ်။ကျေဥရဲ့ဒီလိုမျိုးလူမသိသူမသိစာရေးတောင်းမယုံနဲ့ဘယ်ရပါမလဲဣသူ့မေငါ့ကိုစော်ကားပြီးလက်ကိမ်မောပစ်ချခဲ့တော့ကငါကဓာတ်တလိုက်၊ဂိုင်ထားတာဣငါစိတ်ထဲမှာတစ်ခုပဲရှိသေးတယ် တီတာနဲ့ငါပိုက်ပြစ်လိုက်မယ်ဆိုတဲ့စိတ်ပဲမမဆိုင်မြသာဆွဲမထားရင်အင်မတန်အရုပ်ဆိုးအကြီးတရာတွေဖြစ်ပြီပေါ့ဒါမင်းမငါမခုတ်ဖြစ်ခဲ့ဘူးအဲ့ဒါလဲကောင်းသောတာပါပဲအဲ့ဒါလဲကောင်းသောတာပါပဲဤငါရင့်ရက်ဆတ်ဆတ်သွေးထက်တန်ရောမဖြစ်ချင်ဘူးအခုငါမင်းလာရှိရှိနိုင်ရအောင်မဤမဲ့ကန်ဘာလို့ပြောတာလဲဟွတာအောက်ရဲ့အမေကြီးတော်ဆန်ရွှေရငါကိုယ်ရောငါရဲ့မိဘနှစ်ပါးကိုပါလာတောင်းမှရအောင်မပေါ့ဤ ตุ๊ต้าซ่าก็ตุ๋มี่พะยายชี้น้าไปเบะกระรอบเว้ยหยั่วไปแล้วลาต้อมมันจีลูกงาပြောလ ي ยาไปแม่ไอ้กันเยอเจเจ่แท็บเป่าอ๋อมเหฮะจีอุอเจเจ่ยวล้องจ่าสอก้าข่ายาไปไปเบะจีอุเยอเจเจ่ยวล้องจ่าต้อมมันมางาจีแน่ຫນາຍมาပို့เต๋သိဘလောက်ちょちょကိုးသိနော်မလဲနိုင်ဦးเอ้ยတောင်းကိုပြောလိုက်တပတ်ခါမနဲ့จีတော့ဆန့်ွှေကိုไหร่กระรอบเว้ยသာหยั่วခဲ့တောင်းလို့တပတ်ခါเยလို့တိတိจ่าๆပြောလိုက်တာကလည်းအိဓိပဲရှိတယ် တပတ်ကမှအခုဖြစ်သူမောင်မြတ်တာကជីတော်ကုန်းရွာကိုသွားမှဖြစ်ကြမဲအိမ်ကကြားထားတာကြောင့်ဖြစ်တယ်။ဘာပဲဖြစ်ဖြစ်ဒီကိစ္စတွေအခုမသိစီချင်းအခုကိုတိုင်းရုံကြည်စွာနဲ့မှာလိုက်သူကဒီလိုလိုရကောင်းလားရှိလာနိုင်နေပြောကြချင်းဆိုရင်လူငယ်တပဟာတောင်ကသူ့ရဲ့လက်ကိတ်မွာယူထားလိုက်ခြင်းကိုမဲအိမ်ကခွလွန်နိုင်နေနားလည်နိုင်နေအပြုတ်ဘွားကိုလူပြုတ်ကညနှုံးလိုယူထားပါတယ်ဆိုုံကလွဲလို့အပေါုံကြီးရှိတ်ဆိုးစရာမရှိဒါပေမဲ့ ជី بوا ကိုအကြောင်းပြူပြီးជីတော်ဆန်ရွှေရဲ့စော်ကားမှုကိုတော့မဟင်ကံတတ်မှတ်ကြင်မကြင်လို့ဖြည့်ရှင်းရအောင်ကလေရှင်းလင်းရှုံလင်းဖြစ်ဖို့သားရှိတယ်တတ်တည်မရှိမဟင်ကံတို့နမိတ်ထုတ်ထားတဲ့ပွာကနေရာမှာရှောင်းနေခဲ့ပြီမဟုတ်လားအခုတော့တတ်တည်ရပြီတားပြည့်သူကိုယ်တိုင်ကမတရားရယူမိပါတယ်လို့ဝေခတ်ထားတဲ့စာတစောင်မဟင်ကံလက်မှာရှိပြီတိကျတဲ့သေချာတဲ့တတ်တည်မရှိကျူးယင်ဝင်းတော်စီတင်းဝင်ပြီ ထတော့မှခေါင်းမီဆောင်ထွက်ချင်းလို့မရနိုင်ဘူး誒ငါတက်တဲ့လုံလိမ့်ပြလုံနေခဲ့သူပါညီတိပါသေး誒အခုတော့ငါပဒုံးလို့နေတော့မယ်လို့ပိုင်းဖြတ်ထားသေးငါကိုစော်ကားတဲ့သူကငါကိုကတော်ပဲရှိအောင်တောင်းမှမှာကျင့်နေနိုင်မင်း誒ကျဲဥကတော့မေဂန်ရဲ့စကားတွေကိုသာအံဝင်နေရတော့တယ်ပြောက်သူကမနက်မျောကောက်ရောက်သူကနှစ်မျောဆက်တဲ့လို့မေဂန်အဖြစ်ကိုကျဲဥတော်မှရင်နာခဲ့ရတယ်ဒါကြောင့်လေတောင်းကိုတွေ့တော့နိနေနာနာတွေပြောခဲ့တယ် ကြွားကကြိကြတဲ့ကျန်းသာသူရဲ့တားတယောက်ကိုတနေ့လုံးမှတနေ့စားရသူကချွတ်ချွတ်ဖက်ဖက်ပြောပြခဲ့တယ်။တားအောင်ရေးထားတဲ့တောင်းမဆာကိုလည်းပေါအောင်ယူခဲ့တယ်။ကျိဟုသဘောကတော့ဒီကိစ္စဒီမအားနေပြီးသိမိ။ပြစ်ခဲ့ရာရင်းနဲ့ပြစ်ခဲ့ပြီးအခုတော့သူလှတဲ့ဆာကိုဖက်ပြီးမှမဲ့ကန်ကခရော့ပွေးနဲ့နာတောင်းမရမယ်စူနီပါပကောဒီဘက်နယ်ရီမှာမှားသူနဲ့မှန်သူတရားသူနဲ့မတရားသူအမှုကင်းဖြစ်ကြရင်နုံသူက ကြောဘဲရှိယောက်တောင်းမှန်ရတဲ့ကျုံ့ဝင်ကလေးရှိတယ်။ငွေတန်ကျိနဲ့ရချင်းထပ်ပို့ပြီးတယောက်တဲ့တားတဲ့မျိုးဆိုရင်လဲမှားမယ်မဟုတ်လူတစ်ယောက်ကတယောက်ကိုကြောဘဲရွက်ကလတောင်းမှန်ရတယ်ဆိုတာကအတောင်းမှန်ခံရသူကကောင်းလဲရှိတယ်။ကြည်လဲကျိနေကြတယ်။တောင်းမှန်ရသူကတော့တိတ်ခလည်းကျအရှက်လဲရရတဲ့အဖြစ်မဟုတ်လား။မိန်ကံကိုအညိုတကြီးရှိလာမှာကြေးဥကဆိုရင်နေကြေးဥရဲ့ညီစင်းသားနေတာငါသိပါတယ် ဒီကိစ္စဒီမ ارين ရက်စည်ချင်းနေတာမှောက်လားငါရင်ထဲမှာအစွန်းနေတဲ့စွန်းနှကြောင့်ရှိတဲ့ကျေဦးရဲ့ဒါပဒမတစ်ချောင်းပဲကတော်ပွေးနဲ့လာတောင်းမန်တာကိုလက်ခံနေဆိုတာတော့နေစွဋ္ဌချောင်းကိုငါနှုတ်ပြိလိုက်နိုင်နေဆိုရင်ပဲညီဝန်းသာတော့အဲ့ဒါလိုသားလာမတော်မန်ကိုဆိုရင်ကမဲအိမ်ကန်ရင်သူတို့ကလည်းအစွရိခြုံလုံလို့ပြောတာပါအီးငါကမဲအိမ်ကန်မကပါအီးတုံးလဲမထင်ပါနဲ့မဲအိမ်ကန်ကကျေဦးညနာကိုဆက်ကြည့်လိုက်တယ်ကျေဦးကိုမဲအိမ်ကန်ရုံပါတယ် မဲဂန်ရဲ့အချစ်ခင်ဆုံးငယ်ပေါင်းကြည့်ဖို့ဆိုလဲဟုတ်တယ်သူကများအမိုက်ပွေမိလို့ငွေတရသူဆိုရင်းလဲဟုတ်တယ်အခုကျေဥပြောနေရကြီးကလဲသူဘကပြောနေမှမဲဂန်သိရင်ဒါပေမဲ့တကယ်တမ်းစားခဲရသူကကျေဥမဟုတ်ကျေဥကခွလွန်နိုင်တဲ့ထောင်းအောင်မဲဂန်ကခွလွန်နိုင်မဲဂန်ကိုယ်တိုင်ကဘာသာတရားကိုအကန့်ဆိုင်နေမိကားဖခင်တာသည်ပိပိဘိုင်းကောက်ကြောက်ပိနေတိုင်းနေတယ်စာနာသနာတဲ့စိတ်ရင်းကနဲ့ ကြကာကိုမိများတောင်းပြီးဖိမကူညီခဲ့တယ်။မင်းကလေးတောင်မှရှေ့ရတဲ့တိလမြဲခဲ့တယ်။ဘဝပေးစုတောင်းကောင်းလို့ရုပ်ရည်အစင်းနှပ်ပါတင်နေသလောက်စိတ်ချင်းမှလည်းတမှုတူဆွေးရလောက်အောင်နှလုံးကောင်းလာသူလေးဖြစ်တယ်။မိမတောင်မှခါကြုတ်တင်နေရတဲ့ဣကိုချင်းတရားခါကြုတ်တာမြင်ရတယ်ငါမြဲလေးမြဲခဲ့တယ်။အခုတော့စင်ဝဲချင်းလို့ငွေကြီးကမှခွေးနဲ့ခွနဲခမ်းရတာငါနာတဲ့ဂျေဦးရဲ့ သူမတောင်းပန်ရင်ငါပါလို့မယ်ဆိုတာဂျီရော်ဆန်ရှိသိပါသေး၏။ညီပြောလိုက်။အေးညီမပြောချင်ရင်လေအရေးကြာညို့ကိုပြောခိုင်းလိုက်။ပရင်းပေါစီကဝင်းနေရလီကြောင့်မိလိုက်တော့မှငိမ့်လူငိမ့်ကင်။နေငိမ့်တော့လေမိတာခွေလေးငိမ့်သွားမြက်နေ။ညီကြီးနဲ့လာရောမင်း။အယောက်ထဲပင်းမော်ဒိုင်းစီကစကားထန်နေရှိသေးနေ။တာဘဒရေကစကားကောင်းကြတော့ဂျီအူမှာစကားကြက်နေတယ်။မအိမ်ကခိုင်းနာကိုသူဘလိုပြောရပါ။ជីပန်းယုံနဲ့တိုက်မိပြီးအမေကိုပဲပြောခိုင်းရတော့မေ။ တကခုပဲဆိုရင်တောင်ခွာယုံကြည်လို့တစ်ဆက်ကန်စပေးခမ်းလိုက်တာကိုယူဆောင်လာရသူတယောက်အနေနဲ့ဒီစာနဲ့အနိုင်ပြချင်းသလိုဖြစ်မှာကိုစိုးနေခဲ့မိတယ်။မဲအေကန်ကပြောရင်စိတ်များခုနေလီမလား။စကားလှအောင်တော့ပြောရမင်းဖြစ်ပါသေးမဲအေကန်ရဲ့ပြောလိုက်ပါမင်းငါလဲမခံချင်ပါဘူး၏။မဲအေကန်တို့ကျေးဇူးတွေဆိုတာဘေးပယ်ထားမိမချင်းမို့ပို့လို့တော့မှကိုချင်းစာတဲ့၏။တကခုပဲငါစဉ်းစားတာပါ၏။ဘာလဲကြိ တောင်ကတမျိုးထင်မှဆိုးလို့လားရုံစားလို့ပြလိုက်တာဒီစားနဲ့အကြက်ကင်ကြလိချင်းလို့ထင်မှဆိုးတာမဟုတ်လားကျေးဥတော်မှာလန့်သွားခဲ့တယ်။သူတွေးမိနေသည်မှာမိတ်ကံကကြိုသိနေတာကိုအံ့ဝဲရတယ်။မိတ်ကံကမြာဒီကိစ္စကိုတော်တော်နာကြည့်ခံပြင်းနေပုံရတယ်။သူဆန်းနာကမိတ်ကံပြောသည်မှာစကားအတန်နဲ့မှဒေါသအသက်မှာပါအေးအေးစီစီပြောနေရတာဖြစ်တယ်။ဒီစားကိုရဲရချင်းခဏမှပဲမိတ်ကံဆုံးပြလိုက်တာလေဖြစ်မင်း မေဂန်ကဆောပြက်ပြီးရင်ပြင်တော်မျိုးမရှိရလဲကြည်ဥတီပါတယ်ဟုတ်တယ်မေဂန်ရဲ့ငါကြည်ဥရဲ့ငါဆီဆုလို့ပြောတာမှောက်ဘူးနော်တောင်းစီကစာရီယူလာတာကညီပဲမှောက်လားဣနှစ်ဆောင်စလုံးလေးငါလက်ခံခဲ့တာជីပဲညီကစောက်ကျင်းလာရသူပါဣဒီစာရီလက်ခံရသူကငါပါជីစီခံခဲ့ရတာလဲငါပါဣဒီစာရီပေါ်မှာဆုံးမြတ်တာလဲငါပါညီကအနေသားကြီးပါဣအင်းလေဟုတ်ပါရဲ့ ဘာပဲဖြစ်ဖြစ်ငါစဉ်းစားတာကမဲ့ကံအတွက်ပါဤဒါတော့ရုံမှာရုံလိုက်တာမှဤငါပြောခဲ့ပါဘကောစုနှချောင်းစုနေတာမှပထမစုတချောင်းနှုတ်လိုက်စမ်းမရစင်ခလင်းစားချေးလိုက်စမ်းမရစင်လို့အဲ့ညာကအင်ကြီးသိမ့်လို့မိတ်ကြတယ်လို့ဖြစ်နေကြတယ်။ညာနဲ့သကောင်ကြောတော့မဲ့ကံရောခြေဥပါအင်ရောက်သက်ဆင်းနေကြတယ်။ထင်းတဲ့အချိန်ပဲအဖေရောမိရောမိတ်ကြတယ်။အကုံမမြတ်တာကမဲ့ကံတို့ဆင်းလာတာတွေ့တော့အံ့ဩနေတယ် ကံကလေးတို့မိတ်ကြသေးဘူးလားစားလို့ဆင်းလာကြတာအကိုရဲ့မလာဘူးဘာရှိတုံးရှိပါတော့နားကြမိနာကိုကောင်းငယ်မှာเจရီသားရှိတယ်ဝိုင်းတိုက်ထဲမှာမိအောင်ရဲ့ကလေးသားရှိတယ်တိုးရညာကခြောက်ချားစရာကောင်းတိတ်ဆိတ်လျက်ရှိတယ်မဲ့ကံမအိတ်ချင်တော့ဆိတ်ရိုးကိုပါပေါ်ပားနေခဲ့ပါတယ်ဒီကနေ့မနက်ဝီလီဝီလင်းជីမနိုကင်ငယ်ကတခင်မြတ်သားជីရကုန်းချောင်ကဆရာကြီးလို့စီထားသွားခဲ့တယ် ဖုတ်ကုကလှဲနေလိုက်ပို့တာဖြစ်တယ်။မဟိန်ကံတော့မိုးတော်မှာစီစဉ်ရင်းပြီးနုံုံချင်းထမင်းဘူးပဲပျောက်စီစဉ်တဲ့ငပိရောင်းကိုဝန်းကလေးတောင်းအောင်စားလိုက်တယ်။အကူမှជីတော်ကုန်းတားပြေလားလို့သိချအောင်မေးရသေးတယ်။ဒီကနေ့ကជីတော်ဆန်ရွှေလာမင်းနေဖြစ်တယ်။ရွာလူချင်းရွာလူချင်းတချို့လဲပါလာမိမယ်။မဟိန်ကံကလည်းမမစိမြကိုဖိတ်ကြားထားပါရဲ့။အမလေးညီကိုမောင်မြတ်တာကကလတက်ခောက်ကလေးကထသွားတာပါ၏။ ခုခုလိုက်ပို့တယ်ညီကတော့လောက်ကလည်းမလည်လိုက်တာ ਈ အပြူလူမျိုးမောမောငွတာကြလို့မလောက်စကားကြောင့်မဲ့ငံကပြောရတယ်ဟုတ်ပါရင်ပြောလေပြောချင်စီယာမဲ့ငံအရွှေရောက်ပါပြီဆိုကြတဲ့ကအကူနဲ့ပြောပြောပေါ်ပါကြနေခဲ့ရရည်လို့မရှိတလို့ပဲဘယ်ရီမှာဘာရီလုံးနေမှလည်းမသိလူကလည်းကြက်ချောင်နိုင်လာတယ်အကူလည်းလူသူလေးပါမမြင်အောင်ရွာချင်းကူတာဖြစ်နိုင်နေအဖေကတော့တားမောင်ရောက်လာတာကိုဝမ်းသာနေရှာပါလိမ့် တကြီးအနှုတ်ကအနားယူလာလဲမသိအနားမြို့တေးရလာလဲမသိရတေဝင်လွှတ်ပြောင်းတာမျိုးလဲမရှိရရအုတ်ချုပ်ရဲ့အသိနဲ့ရှိလာပေမဲ့ဥဒထံကူတာလူကြီးယထားကြရဒကြီးမြို့ရိုစိင်းဆိုတော့ရကိစရွာကိစနားလေရလဲပါပါလိမ့်မင်းမဲ့အကံကရခန်းရုံပဲခဏသွားကြည့်ပြီးရေကိုစိမ့်ချိုးတယ်ဒီကနေ့အလှဆုံးပြင်ရမယ်ကုန်းနောက်ကင်ဖြစ်ခွင့်မရပေမဲ့ကုန်းနောက်ကင်တယောက်ထက်အလှပေးရမယ်ရှင်းရင်းဆိုရရင်တောင်းနဲ့ညာဖို့ တကြတလို့ရှိတဲ့လက်ရှိရွာရဲ့ကုန်းနောက်ကရင်ရွှေမတို့ထတာဝဲရဆာရမဲဒီကိစားကိုလှည့်စီရင်နဲ့မုဆာရတဲ့ကိစားလို့မဲအကံတဘောထားတယ်။ခရီးလဲပေါဝမ်းလဲဝမဲအကံရွှေမချိုးပြီးတော့မြင်းချည်ကဝဲလာတဲ့ညဉ့်ချည်အဝါမှောက်ကလေးကိုတနကားရီကျဲညဉ့်ညက်ကလေးပေါကပိမင်းကလေးပုတ်တဲနှကန်းဆူးစိတ်ကိုဖိပိကလေးဆိုးတဲ့ညာစင်းအောင်အညီနဲ့ထမိန်ကိုချက်ချက်ရက်ရက်ပိနေအောင်ဝတ်တဲလက်ဘေးမှာတော့ ငါးချက်သားစီတောင်းပြက်ကိုတကုံးနဲ့ခက်နေအောင်ဆွေးထားပါလေ။တောင်းရွက်ကအကြီးခွန်ကြီးကတလုံးလုံးကတောင်းဆိုတော့အမိဝိတ်ထားတာကလည်းပြည့်မြန်ကြီးလှနေတယ်။ပန်းခက်ပန်းနေရီကမဟာဆန်လာတယ်။နှွယ်ခွေအလုံးလုံးနေထဲမှာပန်းမှုတွေဖောက်ထားတာကြောင့်ပန်းတော်တွေမှာတောင်းကနေရနေတူတယ်။လက်ကောက်တွေကတော့ဘနခွေစွမီမန်းတော့မတည်။လက်စွပ်ကတော့တောင်းဆက်အောင်နဲ့လိုက်ဖက်အောင်ဒဝိနေမြလက်စွပ်ကြီးကိုဖူးနေအောင်ဆက်လိုက်တယ်။အလုံးပြည့်စင်ပြီးပြီးဆိုတော့မှ အိမ်ပေါ်မှာပဲကလထိုင်းတလုံးနဲ့ရွံ့ရကလေးထိုင်နေခဲ့တယ်။ခါတိုင်းရွာတလမ်းကိုမြင်ရတဲ့နေရဖြစ်တယ်။မနေ့တနေ့ကပဲဒီနေရာကနေရွှေမုတ်ကိုထိုင်ကြည့်ခဲ့သေးတယ်။အခုជីတော်ဆန်ရွှေကိုជីနေရပြန်ပြီ။ជីတော်ဆန်ရွှေနဲ့ရွှေမုံမဲ့အိမ်ကန်ရဲ့နှလုံးရင်အတွင်းထဲကရောက်လာရသူနှုတ်ပိမဲ့အိမ်ကန်ပြုံးလိုက်ပါတယ်။ဒီပြုံးကတစုံတယောက်ကသာမြင်ခွင့်ရရင်ရက်ဆက်တဲ့အပြုံးလို့ဆိုမိမိတာမဲ့အိမ်ကန်က ကျောက်ရတုလိုမလို့မဆက်ထိုင်းနေရင်ကညလုံးတွေကိုလည်းမရွှေ့မီလမ်းကိုသာစူးစိုက်ထားရည်ကြီးတော်ဆန်ရီလာမာကတော့တိတ် जा ရည်အကြီးအချောင်းသောတို့ပြောတော့လာတော့မှပဲအเจ้าစကားပြောင်းနေတယ်။ဒီတဲ့တဲ့ကရွာလုံးကျပေါက်နေတော့ပြီ။ဟောလာပြီ။မြင်တွင်နေမှာမိမကြီးတယောက်ကတော်ပွဲကြီးရွက်လာတာမြင်လိုက်ရတယ်။နောက်ကမိမနှောင်လည်းပတ်သေးတယ်။မမကွန်ဖြူနဲ့မမခင်ရီတို့ထင်းမရင်တက်တက်ကွက်ကွက်တော့မမြင်ရ။ โอ้ဟုတ်ပါជីတော်ဆန်ရွှေကလာတောင်းမ াইয়া မိန်ကံကိုအညာကလိုက်ပြန်มาပကောဟောတာကငါရဲ့ချွေးမကိုနောက်နောက်နိုင်ပြဲမိန်ကံငါသားတွေကိုငါကခေါင်းកောက်ပြေးစားထားတာညီတို့ရဲ့လာလို့မြားပြောချင်ရော့လားမိန်ကံရှင်နေမှာစူးနေတယ်စုကတစစ်ထတုံးဝင်သွားခဲ့ပြန်နေမိန်ကံရှင်နေခုန်နေရပါပကောလာကြပြီလာကြပြီနှစ်ဝိုင်းတော့ကိုရောက်ကြပြီဒီလိုနဲ့ မဲအိမ်ကန့ဝိုင်းဝါကိုရောက်လာခဲ့ကြပြီ။တကြီးကတော့မပန်းယုံကျုပ်တို့ပါမဆန်ရွှေရဲ့ဂျီတော်ဆန်ရွှေရဲ့အတန်ကိုကဲကိုမဲအိမ်ကကြားနေရတယ်။ဒီလိုဆိုတော့လေလာကြတာပဲ။မဲအိမ်ကတောင်းစာကိုပေးလိုက်တာမဟုတ်ဆလွယ်ဝဲရှိချောင်းသာမှားလိုက်တာဖြစ်တယ်။မလအောင်ကဝန်တကတော့ဖွဲ့ပေးတာကိုပါမြင်ရတယ်။ဂျီတော်ဆန်ရွှေကရှီကချွေးမနှစ်ယောက်ကနောက်ကရွက်ရလူကြီးလေပါလာကြတယ်။ပြီးတော့မန်ကန်ကို ကြည်တော်ဆန်ရွှေလာတော်မနာကိုဘွဲကြည့်တလို့လာကြည့်ကြတဲ့လူကြီးကလည်းဝမ်းတရှေမှာအတံမလောက်ကနေရာထိုင်နေပေးတယ်။ခရော့ပွဲကိုကုစားပေးကခေါင်းရင်းမှာနေရာချတယ်။အချင်းချင်းကစကားပရိဒိခန်းနေကြတာမဲအေကန်ချနေရတယ်။ဒီတော့မှမဲအေကန်ကရုပ်ကနေထလိုက်ကလှေကားပေါ်ကတစ်ထစ်ချင်းဆင်းလာခဲ့တယ်။အားလုံးရဲ့မျက်လုံးတွေကဆက်ဆက်ယုံအောင်လှလုံတဲ့မဲအေကန်ကိုတော့ငေးကြောင်နေကြတယ်။မဲအေကန်ကမတိတိယိအပြုံးနဲ့အားလုံးကိုဝေ့ကြည့်လိုက်တယ်။ အဖေနဲ့အမေပိုင်ယုံတို့ကခောင်ရဲမှာထိုင်နေကြတယ်။ကြီးတော်ဆန်ရွှေကကရော်ပွဲရှင်းလာတဲ့ခောင်ခုနဲ့မျက်နှာကိုပွတ်တက်နေရကမဲ့ကံကိုမြင်လိုက်တဲ့အခါတောက်ငွေတော်ဖြစ်သွားရတယ်။အိုးမမဂွန်ဖြူတို့မမခင်းတို့လည်းပါလာကြတဲ့ကုမတွေ့ရတာကြာပြီနော်။မမတို့ရဲ့ပေးဖို့ထိုးရည်ယူနေကြရတဲ့ဆိုတော့မဲ့ကံကြားဝရရင်မဲ့ကံစကားကြောင့်အဖေရောမိပါမဲ့ကံကိုမျက်လုံးနဲ့ပြကြည့်နေကြတယ်။ငါသမီး ဘလို့ပြောလိုက်တာပါလေဆိုတော့ညနေရိမန်မဟိတ်ကန်တည်နေ။မမဂွန်ပြူနဲ့မမခင်ရိုကိုပြောချင်လို့ရမဟု။တစ်ခါကကုန်းတော်ကင်ခဲ့ကြတဲ့ချွေးမရိကိုဘန်းတင်လာခဲ့တာနောက်တမင်ပြလိုက်တာဖြစ်တယ်။ဂျီရိုဆန်ရီကညနာကောက်ခနဲ့ပြတ်သွားပေမဲ့ဇကာခုံးတုံးမပြောင်းခင်မဟိတ်ကန်ကဂျီရိုဆန်ရီနဲ့နှိစုံနေရာမှာကျွံ့ညွတ်ကလေးဝင်ထားလိုက်တယ်။ဒီလိုပေါ့။တကြီးရောတကြီးကြော်ရောမဟိတ်ကန်ရောထောင်းမှင်လို့လာခဲ့တာပါ။ ကျုပ်ကသားစွန်နဲ့ဟိုရကမိန်ကံကိုထိတိခက်ခက်ပြောမိပါသေး။ကျုပ်ပြောတာရွာခရက်ခက်ချလို့စေမကောင်ထိစရတာနဲ့ចိုင်းရပါသေး။အခုကကျုပ်စကားကျုပ်ပြန်တော့ရအောင်လာခဲ့တာပါ။ဝေးများလဲမြူကြပါနဲ့လို့တောင်းမပါတယ်တော့။ဂျီတော်ဆန်ရွှေရဲ့ကျုပ်စကားကျုပ်ပြန်တော့ပါသေးဆိုတာကိုမိန်ကံကသူ့ရင်ထဲကဆွတ်တချောင်းကိုနှုတ်လိုက်သလိုခံစားရတယ်။အမိပိုင်းယုံကပဲစကားပြတ်နေ။မဆန်ရွှေရဲ့ထိစကြစကားကတော့ ကျုပ်ကမအေးဆိုတော့အမှန်သာပြောရရင်ထောက်ငွေတွေတော့ဖြစ်မိတာ။မြင်းဆန်မြုပ်ပိုင်မင်းတော်တက်တိုင်မှုစိတ်ကူးမိတယ်။တရားတဘောင်ဖြစ်ကြရင်လဲရှိတဲ့အစီစဉ်ကွန်ပစီစမ်းဟဲ့ဆိုတဲ့စိတ်မွေးမိရောအမှန်။ကျုပ်ကသမီးရှင်ကိုမဆန့်ရွှေရဲ့ဟုတ်တာမဟုတ်တာသူများနားရံမှကြားရတာဆိုတော့ရေမက်ဖိထားရပါသေး။ဟုတ်ခဲ့တော့ငါးခါရှေ့ရမှာမဟုတ်လား။ဒါပေတိကျုပ်သမီးမဲ့အိမ်ကရဲ့အကျင့်စာကရွှာလုံးရွှာလုံးတိပါတော့ ဟုတ်ပါရဲ့မပန်းယုံရဲ့တော်တို့ကျုပ်တို့ချင်းကငယ်ငယ်ချင်းတွေလေဟုတ်တရာသူတွေ့ရတဲ့သားတွေချင်းလေဖြစ်လီတော့မိယိုးဖလာကိုမားကိုဝင်ချရင်ကြည်ကြပါလိမ့်မယ်ဆိုပြီးလာခဲ့တာပါကျုပ်ကမစ်တာရက်ပြီးနားတယ်မှတ်ပါတော့မဲ့ငကန်ကဂျီရောဆန်ရွှေစကားပြီးမှစကားတခုဝင်ပြောလိုက်တယ်ရွာကစင်းရဲသူစင်းသားတွေကိုတော့မောပါနေတုကပေးနေသူမဟုတ်လားကိုမမန်းသိလို့ကိုမားကိုဝင်ချတာကိုရှင်းပြပါသေးဂျီရောရဲ့ခေခါကလည်း ချင်းစင်းလဲတင်းစင်းလဲငရဲတပေါဆိုင်းလုံးမောင်းသူသားလိုအပြောလို့ပါအစလိုပါအလုလိုပါကြောင့်မှားကြတာများတဲ့ခစ်ကိုအမားကုံဝင်ချရင်တော့မိကံကတော့ခြင်းနဲ့ပါသေးမိကံရဲ့တောင်းကချင်းးးရေမတင်ရေတစက်တောင်မစင်မူးသူသားတော့ဂျီတော့တိလာရော့ပေါဂျီတော့မတွေ့လို့ပါမိကံကသာတောင်းကိုမမ်းမမလားဟင်းတောင်းကကြိုက်လို့ဆရာမမရှိပဲနဲ့ဟာဂျီတော့ဆန်ရွှေကမိကံစကားကြောင့်အော်မောင်ရှာပေးမိညနာကိုပြုံးထားတယ် ဒီတခါညီလေပေါ ਈ ဆိုတဲ့မျက်နှာမျိုးမကြညို့လာပြောတော့ငါအမေပိုင်ရောက်သင်ပေးလိုက်တဲ့အတိုင်းညဉ့်ချံမျိုးပိုင်ကိုစာသက်တည်တင်ပြီးအတိရဖြတ်မှုနဲ့တရားဆွဲတော့မင်းဆိုတဲ့စကားပါခဲ့တယ်။တရားတော့ပျက်လာရင်ငွေကုန်မင်းပြီးတော့မှလာကကုတ်ဘကအမတရားရင်ဆိုင်ရတာတက်စားရင်တောင်းမန်နာကကရောပဲတပွဲတာကုန်မင်းမဟုတ်လားဒါကြောင့်လေဂျီရောဆန်ရွှေကကရောပွဲရက်လာတောင်းမန်နာဖြစ်တယ်။မိတ်ကံက လက်ကောက်တွေကချင်းချင်းမြောင်လှုပ်ရင်းနဲ့ယူနေနေတယ်။ကြတိဥဒထန်ကတော့အကြောင်းရင်းစစ်မြစ်ကိုအလုံးစုံသိသူမဟုတ်။ဒေါဆန်ရွှေနေသူသမီးမိုက်ကန်စကားများကြရကတောင်နဲ့ဆူဆွဲခံရတာလို့သာသိတယ်။ဒီတော့ဘာစကားတခုမှဝင်ဝင်ပြောပဲကိုရကောမြုံနေတယ်။တမီးဖြစ်သူကစိတ်နာနာနဲ့ပြောနေမှန်းတော့သိပါရဲ့။စကားမလွန်တော့လဲဝန်မထိန်တာ။ရောင်ရဲကလူကြီးသူမတွေရှေ့မှာဟန်လုံနေရလေတယ်။အမိပန်းယောက်ကတော့တမီးရဲ့ခံစားမှုကိုသိသူမဟုတ်လား။ ပြောင်းနေတဲ့လို့ပြောင်းဝင်ပြထားခဲ့တယ်။မမစိမ်းမြကတော့စကားတခေါမဝင်မပါပေမဲ့မဲဟေကံကပြုံးပြီးကြည့်နေတယ်။ရကမဖြစ်သူခေါ်လို့တာလိုင်းလာကြရတဲ့ချွေးမအမျိုးကလည်းမဲဟေကံကချက်ကြလက်ကြပြက်မက်နေရကိုဝဲနေကနေကြည့်ကြည့်နေနေကြပုံပေါ်တယ်။ရောက်လာကြကလေးကငိန်ကုန်နေကြတယ်။မလအောင်ကကတော်ပွဲကိုပျက်စီးရှိကိုွှေ့ပြီးတယ်။ဂျီရိုဆန်ရွှေကကတော်မယ်ပြူတဲ့အခါတော့ပန်းယုံကကန့်ွက်တယ်။ဂျီရိုဆန်ရွှေတစ်ပတ်ပခုံးတင်တာကိုပင်အထင်မကန် ကတော့ဘဝရတော့မှရင်ရပါပြီမဆန့်ရွှေရဲ့ကျုံနဲ့တော့တော်ကားတော့ကြီးတော့ပါတယ်မကြတော့ရပါဘူးမဟုတ်တာကျုပ်တို့ဘက်ကလည်းជីပါတယ်အေးပါတယ်ခွေများလဲလှုပ်ပါရဲ့မိမပြက်ခင်မမင်မဝင်းမထွက်ပါဘနဲ့မှလဲမအောင်မပြပါဘူးမဲ့ကန်ကမဲ့အီပြောပြီးဝင်းပြောလိုက်တယ်ကတော့အကျင်လားဆိုရင်လေဖះတာရီမဲ့ပြီးတော့ကတော့တော့ပါကြီးတော့ရဲ့ပြူပိုးတဲ့အမများရှိတော့လေဖះရှိကဝင်းချပြီးသားဖြစ်တာပေါ့ဟောတာကမဲ့ကန်ရကန်းစင်ကထွက်တဲ့အစီနေပါ လက်ဆောင်ပေးလိုက်စမ်းမြစီမမဂွန်ဖြူကမမခင်ရ်ရောက်ဝစ်ကြပါရှင့်မမတို့လူရှိတဲ့အခါတိုင်းလဲလာယူကြပါဝစ်ကြပါမိတ်ကံကထမိန်တကွင်းစီလက်ဆောင်ပေးတယ်ជីတော်ဆန်ရွှေကဖះရှင့်ကြတော့ပဲပြန်ရွှေကဝစ်ပြေးပြလာနဲ့တုတ်ခွနဲ့ထားတယ်ជីတော်ဆန်ရွှေထားရတော့ချွေးမတွေကလည်းထားရကြပါတယ် gain ပြန်မြစေအောင်မိတ်ကံငါတို့မជីတော်ကိုစိတ်မရှိပါနဲ့ ਈ မရှိပါဘူးជីတော်ရဲ့မိတ်ကံကလည်းကံမကောင်းလို့ဇောင်းမို့လည်းရတယ်မှတ်ပါတယ် မဲအကံကအင်းဝဝတီလိုက်ပို့တယ်။ချံဝရောက်တော့ជីတော်ကောင်ကပြန်မောင်းလာတဲ့ဖုတ်ကူလေးနဲ့ဝိုင်းဝဝမစုံနေ။ဖုတ်ကူကလှဲပေါ်ကနေလှမ်းပြောလီပါတယ်။မမကံကိုကြီးမြတ်သားကမ ണ က်ဖက်ညနေမှာပြန်လာမှာတဲ့။မချုံနဲ့လို့မှာလိုက်တယ်။အေးအေးជីတော်ဆန်ရွှေကဖုတ်ကူစကားကြောင့်မဲအကံကိုမေးလိုက်တယ်။မောင်မြတ်သားရောက်နေလို့လား။ဟုတ်ကဲ့ជីတော်။မဲအကံစိတ်တဲထိကနေဖြစ်သွားပေမဲ့အကုံမမြတ်သားရောင်ရောက်နေတာရခန့်သမားတွေကတဆင့် ရွာကလေတည်တည်တဲ့လောက်တည်နေကြတာပါလိလို့စိတ်ကိုပြေးလိုက်တယ်။ជីတော်ဆန်ရွှေတို့ပြန်သွားကြတာကိုကြည့်ရင်မအိမ်ကံပြုံးလိုက်တယ်။ရှင်လေးကစုတဲ့ချောင်းနှုတ်ယူလိုက်နိုင်ပေမဲ့ဇူအာဝေဒနာကလေးတော့ကြံနေတယ်။ဒေါင်းစယောက်မင်းသမီးနဲ့ဒေါင်းပြက်ခွက်ကညောင်နှင်းမှာတပြက်ပြက်တောက်ပါနေတယ်။ဖုတ်ကူပြောတဲ့အချိန်နောက်တနေ့ညနေမှအကုံမမြတ်တာပြောင်းလာခဲ့တယ်။ជីတော်ကုန်းနှဲ့ကြောင့်လည်းရောက်လာဖြစ်တယ်။ရေမိုးချိုးထမင်းစားပြီးတော့အခုကရန်နာမှာ ခဏလေးချင်းနေဆိုရာနောက်မိတ်ကံကတိပြိုခင်းမိလိုက်တယ်။မိတ်ကံကအကုအတွက်ပြင်းပြပြီးပါနဲ့အောက်တက်ကိုဆင်းဖို့လှိကားပေါ်ချေချပြင်းထန်တဲ့အတန်တန်ချောင်းတုံသားနေတယ်။အင်ကြီးရဲ့ခေါမိုးတပြားပေါ်ခဲကြတဲ့အင်ရောက်တဲ့ရှိအကုမောမြတ်တာတန်လျာပေါ်ကငောက်ခနဲ့ထားလိုက်တာမိတ်ကံသတိထားမိတယ်။အကုအတန်ကတုံရင်နေတယ်။ကံကလေးအရှိတာလန့်ကိုလှမ်းကြည့်စမ်းမ봐ထွက်တယ်လို့မိတ်ကံက ယောဒာလန်းကိုလှမ်းမြင်ရတဲ့နေရာကလှမ်းကြည့်လိုက်တယ်။ညီကွင်းကြောင့်မဲ့ကန္တာမှဒကွန်လုံးပြဝေးသွားကတရှိန်ရှိန်တောက်လောင်သွားလိုက်သလားထင်ပါရဲ့။အကိုအကိုအကိုရှိရာအယောက်သက်စီကိုနှိကားတစ်တွေတရုံတို့နေရင်နဲ့အပြင်းစင်လာခဲ့ပါရဲ့။ကဘာစစ်ကြီးရဲ့ဆေးရိပ်ဆေးငွေတွေကဇောင်းချောင်းကိုရွာကလေးကောင်အရှေမေးကြီးတဲ့ရန်နဲ့ထี้ยန်းလျက်ရှိလိမ့်ပြီးယွာနီအမှုပွဲစားကြော်တင်ကမြို့내အကူတန်းရှိတာကြောင့်သတင်းဆောင်အောင်တကိုင်းကိုင်း အဘောင်အာရင်သက်သက်ပြောပြချက်တွေကိုအများကစိတ်ဝင်စားနေကြပြီ။ဥယောဘပတ်မှာစစ်ကြီးကစပြီးတော့လောင်မြိုက်နေပြီ။ကောင်းငယ်မှာငှက်တွေလိုပြန်သန်းနိုင်တဲ့လင်းမြန်ဆူရာဒီနဲ့ဘုံတွေကျဲချနေတာလူတွေထင်လန့်ကြတာများအတုံးယုံနဲ့ဥယောဘဆိုတာဘယ်မှလဲမဟိကံမသိ။အကုတ်အတွက်သာစိုးရိမ်မိခဲ့တယ်။အကုတ်ခင်မမိမိိတ်ဖိုက်ိတ်လာလို့မှအေးသက်သက်မရှိခဲ့ရ။ကြီတော်ကုံကပြန်ခနာနာယုံရှိသေး စပလိုက်တွေရောင်းလာတာကြောင်းနောက်ဖေးကနေထွက်ပြေးခဲ့ရှာတယ်။အကောကပန်းနေပါတယ်။တယောက်ကလေးကဖုတ်ခွကိုတခြားလူမခိုင်းတော့ဘဲနဲ့အိရှိဒါနဲ့တခြားအရှိအနောက်ကိုစေပြီးလူရိပ်လူချိန်ထူးချမ်းမရှိမရှိလူဆောင်ချလာခဲ့တယ်။လူစိမ့်ဓမ္မမဟုတ်မတင်ကားဘဲတွေးရင်အင်္ကာမော်ကိုခဲပြစ်လိုက်ဖို့မှားထားခဲ့တယ်။ရွာရီဆိုတော့စပြည့်ငှပြည့်လောက်စလုံးတွေကအခက်မသိလို့ရှိရင်အင်္ကာမော်ကြားတတ်တာကြောင်းပထမတော့ငှဆာခဲချတာထင်မယယ်လို့ မိုင်ကန်တွေးလိုက်မိတယ်။ဒါပေမဲ့အတန်ကတော့လုံးစလုံးကြားတယ်မဟုတ်။ကျဲလောင်နေတယ်။အကူမောင်မြတ်တာကကံကလေးလမ်းမကြီးစမ်းဆွေအားကជីလိုက်တော့စစ်ပလိမ့်သုံးယောက်။တယောက်ကတနတ်ကိုထောင်းခိုင်းလိုက်ရဲ့။နှစ်ယောက်ကနောက်ကတတို့ပေါက်လဲလာကြတာဖြစ်တယ်။မိုင်ကန်ကအကုတ်ကိုမြင်ရသမျှလှမ်းဟောက်လိုက်တယ်။အကုတ်က"သူရဲ့လွဲဟောင်းကိုကာယူက။နောက်ပြေးပရင်းပေါက်ကခုန်ချကအိမ်နောက်ခြံစည်းကိုပြေးတယ်။မမစေးမရိုအိမ်ပတ်ပြေးလို့မိုင်ကန်က လဲော်လိုက်ရင်သပွဲပေါ်တင်ထားတဲ့အခုအသုံးဆောင်ကလေးတွေကိုတင်ချုံပြီးစေးတောင်းလေးကိုထိုးသိပ်ထည့်လိုက်ရရင်အခုကသူ့ရဲ့ပစ္စည်းပစ္စည်းဆောင်ရဆာရိုင်းတွေကိုလွယ်ရကြည့်တဲ့ထဲကကိုနဲ့မကွာထားသူဖြစ်တယ်။ညောင်းကနေဆိုတော့သပွဲပေါ်မှာအခုဖက်လက်ဆာအစအုပ်ထူကြီးနဲ့ဖောက်တိုင်ချင်နေတာကြောင့်မဲဟေကန်ကဖြက်ကနေတင်ဆဲလိုက်ရတာဖြစ်တယ်။မဲဟေကန်တို့အိမ်နောက်ဖေးဘက်မှာတေသားစလီတန်းရိုက်ခြံစည်းရိုးရှိတယ်။ခြံစည်းရိုးတော်တနေရာမှာလူတဝင်းစားကျမောက်တပောက်၌တူထားပြီး အမိုက်တွေစွထတာကိုလည်းဖုတ်ခုပြပြမှမိုင်းကန်တို့သိရပါတယ်။ကိုကြီးမြတ်သားကသူ့လူတကောဝင်းသာထွက်တာကျင်ကလေးနှိုက်တုခိုင်းတာကမမကန်ကပြီးတော့အမိုက်တွေစွထတဲ့ပလိတ်တွေလာတော့အဲ့ဒီပေါက်ကထွက်သွားတာညန်လိုက်တာများပြမွထွက်သွားတဲ့အတိုင်းပဲအင်ကောင်မောခဲကြတာလဲနေမဲမို့လားငါသားရဲ့မလောက်အောင်ကမင်းချင်းဖြစ်တယ်။အစစ်ပေါ်အမေယာကိုကြီးမြတ်သားကတကယ်လို့လူစိမ်းတွေမတင်လာတွေ့ရင်နဲ့အင်မောခဲပစ်လိုက်လို့ ကြည့်တော့ဂုံကိုသွားတဲ့နေတာလဲပေါ်မှာမှားထားတာကိုကြီးမြတ်သားជីတော်ကပြန်လာကလေးကသူမှသာကိုချုပ်ကအကုန်လုပ်ထားတာဗျအဲ့ဒီနေ့ကပလိတ်တွေကတာလိုက်တိတ်ကမမမမနဲ့လာတာမြင်တော့ကျုပ်လည်းဘဲရမလဲဗျအိမ်ကမဟုတ်ခင်းနဲ့ကပြစ်လိုက်တာပဲဖုတ်ကုကတကယ့်ဆွန်သားကန်ကြီးတစ်ယောက်ကိုလုံလိုက်ရသလိုဂုံယူပြီးတော့ပြောနေရဖြစ်တယ်။မိတ်ကအပဝင်အလုံးကဖုတ်ကုကိုခြေစူးတင်နေကြတယ်။အခုမောင်မြတ်သားလည်းအဲ့ဒီနေ့ကလေးကပျောက်သွားလိုက်တာ ပေးကင်းချမ်းသာရှိကောင်းပါရဲ့လို့သာဆွတောင်းနေရတော့တယ်။တိုင်းပြိလွတ်လဲ့ရဲ့အတွက်ကဲပေါက်တဲကရွှွထွက်ရတာမျိုးလေပိုင်းရတဲ့ကုန်းလို့မအိမ်ကတွေးပြီးတော့ကြီးလဲရှည်နေ။စိတ်မကောင်းနဲ့ဖြစ်ရပါရဲ့။နောက်ပိုင်းကျမ်းရတဲ့တဲ့ရင်ရတော့အကိုကမမစေးမရလို့ရကန်းရောက်ကြီးတဲ့ခနာခုန်နေတယ်လို့ဆိုတယ်။မမစေးမရကိုအိမ်ပြန်มาရကန်းချီစာတမ်းပြဖို့ထိုးထားတဲ့တဲပြန့်ကြီးရှိတယ်။တွဲပြန့်ကြီးကအကောင်မရှိပေမဲ့အပေါ်မှာအထကူကလေးရှိတယ်။ အကိုကအထက်ကိုကလေးပေါ်မှာနညာကိုကနောက်တနေ့မနက်စောစောရွာကထွက်သွားခဲ့တယ်လို့ဆိုတယ်။မမစိမြကိုရိုင်းကအနာအောက်တော့ရပါစီလင်းမပို့ခဲ့ရတယ်ဆိုတဲ့အတွက်မမစိမြတို့မိသားစုကိုကြီးစုတင်ရတော့တယ်။ရွာတွေကနီးချက်ချင်းမထွက်တာကလည်းရွာပြင်မှာစစ်ပလိတွေကအဆောင့်နေချထားနိုင်မယ့်အကိုတိထားဖို့ရရှိလေမမစိမြတို့အိမ်မှာနညာကိုလိုက်ပုံရတယ်။အဲ့ဒီနေ့ကစစ်ပလိတွေရောက်လာကြပြီမဲ့ရုံယုံရှည်ရှည်ရှာကြတာမျိုးတော့မရှိဘူး။ ကျာကတည်နေပြတာကြောင့်နာမေးကြတာဖြစ်ကြောင့်တစိစကားသိရတာကြောင့်ဘသူကမြင်းချံမျိုးအရောက်တည်ရင်သွားပြရလေဆိုတာစဉ်းစားခြင်းဟဖြစ်ရတယ်ဘသူဖြစ်နိုင်မလဲကိုရသူရွာသားတိောက်ဒုက္ခရအောင်ဆိုပြီးကိုတိလေောက်တည်နေပေးခဲ့သူဆိုတာဘသူဖြစ်နိုင်မလဲမေကံကဒါကိုပဲစဉ်းစားနေခဲ့တယ်အခုမေတ္တာကတော့ကိုရသူရွာသားချင်းဒုက္ခမပေးရအောင်ကောင်းပါဘူးဆိုပြီးထွက်လာခဲ့ပြီမဲ့လေတတိနဲ့အကရန်တို့လို့တာတော်ရေ မဲအိမ်ကစဉ်းစားလို့ရသလောက်တော့ဂျီတော်ဆန်ရွှေဒါမှမဟုတ်ဂျီတော်ဆန်ရွှေကခန်းလိုက်တဲ့ရွာကတရားရောက်ဖြစ်ရမယ်။ကတော်ပင်းနဲ့လာတောင်းမှန်ရတဲ့နေ့ကမောမြတ်တာရောက်နေသလားလို့မေးကြတာကိုမဲအိမ်ကမှတ်မိနေတယ်။မဲအိမ်ကနာမစိတ်ကလေးထင်သွားခဲ့ပေမဲ့ဒီလောက်တော့လောရယ်လိမ့်မယ်လို့မထင်ငယ်။တောင်းမှွေလိုက်တဲ့စနေကသင်းကိုပီကိုဟန်နှုမယ်မရသလိုဖြစ်ရပြီ။ဒီရက်တွေထဲမှာစွာလာသူအမှုပွဲစားကြော်ရင်ကလည်းတမောက်စစ်ကြီးဖြစ်တော့မှအကြောင်း အင်္ဂလိပ်တွေပြေးကြရတော့မယ်ဆိုတဲ့အကြောင်းသတင်းတွေလှန်လှိုင်းကြီးဖြန့်နေရတယ်။ညောင်ကားခွေကဇောင်းစောင်းကုန်းကိုဖြတ်လာကြသမျှလှဲသမားတွေကမနေရ။ကြောတင်တရားနားကြရတယ်။ရောင်းဆရာတော်အကြောင်းမှလည်းလူဆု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 အင်ဂျီဝိုင်းကြီးတည့်ရည်ကြီးတွေမှလည်းလူဆုဆုတည့်ရက်အမီပိုင်ရောက်မှ ara ကြောင်းရောင်းဆရာတော်အကြောင်းကိုမေကန်ကစွန့်အပွေရတယ်။မနှက်စုံးကံပြောင်းချိန်လောက်ချီဦးနဲ့နှစ်ယောက်သားစွန့်စားအမီချောင်းကိုလာခဲ့ကြတာဖြစ်တယ်။ ကျောင်းဝမှကန်းလေကားကတက်တယ်ဆိုတာနဲ့ကြော်တင်တဲ့ံကိုကြားနေရတယ်။ကျောင်းမမကရွာသားလေးငါးယောက်လည်းရှိတယ်။မိတ်ကံနဲ့ကျေုပ်ကဖယားဝစ်ဖြစ်၊ဆရာတော်ဝစ်ဖြစ်စွို့ဟုတ်ကိုလက်တီကက်လိုက်ပြီးစွန်းစားဆောင်မှာကိုရိုင်းစွန့်လေကြတယ်။အတဲ့နီတော့ကြားနေရပါတယ်။ဟင်းတနာနဲ့ဇွန်းလုံးမှာမနစ်ကတကင်အောင်စန်းတို့တရားဟောလို့အင်္ဂလိပ်ရာဇဝောက်ကဖမ်းတာကောဖယားဗမာထွက်ရကိုင်းကမျိုးလုံးကျအစီဝေချင်းရန်ကုန်မှာလုံးလိုက်တာလေလူဝဝဝွဲတက်ကြတယ်ဖယား မျိုးသားကာကွယ်ရေးတုတ်ခွဲ့ချုပ်ကြီးဖွဲတော့မမလက်ယုံတက်ကရောကာကွယ်ရေးတမနိတက်ကရောရဲတဲ့အပြောင်းလဲတက်ဒီကပါပါသိလို့တပဲ့တော်တော့ကြားခဲ့တာပဲတပဲ့တော်တို့မြင်းချံကတမနိတက်ဘုံမောင်မောင်လေးပါတဲ့လေဖေရနေပါအောင်တခင်အောင်စန်းတို့ကအခုတရုတ်ပြည်ကြီးမှာဆိုကွဲ့တမအခုဟာကတခင်လေးကိုတွန်းဖက်နေလို့ရံကုန်မေလူလူကန့်ကွယ်ပမျလုံနေကြပါဖေရအင်း အမျိုးသစ္စာဖောက်တွေကလည်းရှိတကောမောင်တော်တင်ရဲ့တွေ့တော့ကတကြီးသားသခင်မြတ်သားကိုမြင်းကျက်ပလိတ်ကတို့လိုရွာကလေးတိလာဖမ်းတာများတွေ့ကြပါလားကွယ်မြင်းကျံအထီးကို့စီကိုခံပြီးနေ့လုအားရလုံကြတာကောကွယ်အမျိုးသားချင်းမညီညွတ်မှတော့ဝါစီပြေးကြရမောကွယ်ဒီကြားတဲ့ဥဖို့အစွဲကပြုတ်ဥစောညမအစွဲကတက်လားမီးပါအောင်မင်းလေးဖျားကြီးမြောက်ဆောင်တတ်မယ်အနာရှိဘွက်ကံဆုတလုံးလိုကြားရပါသကောတင်မဖျား စင်းရဲသားဝန်သားတို့ခေါ်ကြပါလေဖေယားဒီနေ့တော့ရဲဘော်သုံးချိတ်ရဲ့လို့ဂျပန်ပြည်ကိုစစ်ပညာသင်ဖို့အတူလိုက်သွားနေကြပါပြီဖေယားမဲအကံကဆုံးအုတ်ထဲကဆုံးဟင်းလှရင်သံကောင်းဝိုင်းကိုနားထောင်နေကြတယ်။ဆုံးလှေပြီးတော့ဆီယာတော်ကဝှည့်ပြတော်မှဆီယာတော်ကတိုင်ကန်နာအီကိုကြည့်တော်မူတယ်။ဒီတော့မှဆုံးစားဖို့တဒိရဟန်နဲ့သင်္ကန်းထာယုံနေ။မဲအကံမောင်မြတ်သားတရင်မကြားသေးတော့ဟဲ့ဘာမှတော့မကြားရပါဘူးဖေယားအဖမေခဲရလီဒလား လုံးပဲလှုပ်လေသလားတော့တပည့်တော်မလို့လဲစုံစမ်းနေရပါရဲ့ဖေယံအင်းဟင်းနာကိုတော့ပြက်တဲ့ဇာမျိုးပေါ်ဟေအချင်းချင်းခေါင်းနဲ့နေကြမှာတော့တတော်တော့ရုံးရလေးမဟိတိုင်းတကားတော့မပြောင်းချနိုင်အောင်ကြောက်စွန်းစားပြီးရင်ကြ้ามပါပဲစားကြမဟေကန်နဲ့ဂျီဦးအိမ်ပြန်ရောက်တော့မော်ဒန်နေပြီဂျီဦးကဒီစကားတွေကိုဘာပြောကြလို့ပြောမဲ့မရည်လေပေမဲ့မဟေကန်ကတော့စကားအဆက်ဆက်ကိုရှင်းလင်းလိုက်တယ်အမှုပွဲစားကြော်တွေဒီရည်တွေနဲ့ရွာမှာအကက်ပြူများနေလိုပဲလာတော့မသိ စကားတွေကိုနှမ်းချဲသလိုဆုတ်ဆုတ်ကျဲနေခဲ့တယ်အတန်အိကျဲလွလာတယ်ဘာသဘောများပါလဲမိတ်ကံကအိရောက်တဲ့အထိအတွိစတွေမငင်နိုင်ခဲ့ပါတွေ့ရတဲ့တွေအသွားလာပြီးအယောင်းဝယ်ပြီးအပိကံအနှံ့ပြတွေကျဲပါသွားတော့အမှန်မိတ်ကံရဲ့ရကန်းတဲ့ကလေး围绕ဖုတ်ကုတို့ညီကိုမင်းချံကိုသွားသိင်ကြတော့အချွေးမချစဘူးကြားလာခဲ့တယ်ပွဲကြော်အကြီးကစီစီပို့ပို့နိုင်တာမဟုတ်ပဲအထယ်ရေကအယောင်းဝယ်မလိုက်တာကြောင့်လက်ငင်းငွေမချင်းလိုင်းနိုင် အထက်ကျူ ड़ी ကြတော့မိုင်ကန်ကရကန်းရီကိုခဏနားလို့ပဲမိုင်ကန်အစင်းရင်လို့တော်မြင်းချန်နေလုံးပေါ့နမေရနီကမှရမတာချင်းခေကမကောင်းတော့ခဏပေါ့ပြီးတော့ဒီလိုမျိုးအလုတ်ရဆိုင်လိုင်းကြီးရွာကမင်းကလေးတွေကဝင်းဝင်းမရှိကြတော့မှကုန်လေထိတ်ထွေရပါတယ်တရီနီကလည်းမျိုးစုံနေတော့လူတွေမှာထိတ်ကြလန့်ကြရှိရတဲ့ကြတဲ့ဟူရသီရသက္ကိုတပြပူရာရီကိုလည်းစိတ်မချမ်းသာစရာကြားနေရပါတယ်တတိယလူကနာဗီကလေးက အဖေနဲ့ရွှေမမြင်နေကြတယ်။အလွန်လန်းများခဲ့တဲ့အဖေကများအိမ်မကြီးနေရတော့ခြေချုံမိနေပုံလည်းရှားပါတယ်။ဇိနဒပကဒနီတုံလုံလှုပ်ပြီးရှားတော့ပေပြီ။ကိုရိုင်းကလည်းအိုကြီးဥမရွှေရောက်လာတော့ကျမကြီးကလည်းမကောင်းခြင်းတော့။တကြီးဆိုတဲ့ရွှေဟာကတော့ရှိနေစေ။ပြီးခဲ့တဲ့တကြီးရွက်ောက်ပွဲတော်ကညနှောင်းရက်ကဥပါပီဆက်နေရအောင်တကြီးဖြစ်သွားပေမဲ့ရွှေနိုင်ကတကြီးတွေကတော့အဖေကိုလာတိုင်မိကြမြေ ဒါပေမဲ့အဖေကရိုင်းကအင်္ဂလိပ်မင်းအိုချိုကြီးကိုမပါဝင်လို့တော့ကြောင့်မိတ်ကန်ကရိပ်စားမိပါလေ။ရွာရဲ့ချင်းတွေကလည်းမကောင်းတော့ဇောင်းကျကောင်ကတော့ခြောက်ခန်းလာတယ်။မိသွေးလည်းထင်းလဲအိုးလဲရိကလည်းပြီးရွာလမ်းမှာဘာမှမရှိ။စိတ်တွေတို့တွေမြှထားတဲ့ဦစမန်ကြီးတို့ကစိတ်တွေတို့တွေထုတ်ရောင်းလိုက်တာကြောင့်ရွာလမ်းတစ်လျှောက်ဖွင့်မထတာကြပြီ။အဲ့ဒီနေ့ကမိတ်ကန်ကရခန်းတဲကလေးတွေတတဲချင်းလိုက်ကြည့်နေလေတယ်။ခုတလောမှာပစောကွတ်တောင်းကြီးကအမအကြာရှိတာကြောင့် ကွတုံးကြီးတွေရျက်နေကြရတယ်။လေးလက်မပတ်လည်နှစ်ယောက်ကွကြီးတွေခန့်ယောက်တာ။အဖြူနက်ကွ၊အဖြူနီကွ၊အဖြူညိုကွစသဖြင့်အ양ကစားရတာရှိတယ်။မအိကံကိုတိုင်းကတော့မြင်းခြံကိုတိတ်မသွားဖြစ်တော့။ဖိုးတုံးနဲ့ဖိုးကူညီကိုကိုအထက်ရဲအငွေပင်းွေယူစာရေးပြီးလှဲနဲ့ထည့်ပေးလိုက်ရုံသာ။လူငယ်တွေဆိုတော့အဖေ့တပည့်တွေကချက်ချက်ချာချာရှိသူတစ်ယောက်နှစ်ယောက်ကတော့ထည့်ပေးလိုက်ရတယ်။ခက်ကလာကမကောင်းတော့လန်ခီးမအကယူဆိုင်ဖို့နဲ့ အကျိမ့်နဲ့သွားကြပြန်ကြဖို့မှကြာရတယ်။အယောင်းဝဲမလိုက်ပေးမေပွဲကြော်ကြီးကမိတ်ကံစီကတော့အထယ်ရီမှမြင်ပါရီ။ဖိုတိုကအထယ်ရီကိုဆယ်တန်စီဆူတက်ပြီးခြိစာချစ်ချွန်းနဲ့စီးနှောင်ထားတာကိုအထယ်ရီမမောင်းအောင်မိတ်ကံကိုရိုင်ကစစ်စင်းနေကြတယ်။အဲ့ဒီချိန်မှာပဲအင်းရှိစီကလူရိပ်မြင်လိုက်ရတာကြောင့်အตาလှမ်းကြည့်နေမိတယ်။ဝင်းတကားကြီးပြိထတာကြောင့်ဘာသူပဲဝါတော့မကွယ်။ငင်းလုံလုံတလုံးလုံးရွေးရှားနေတာကိုလေရွုံရွုံရှိရှိမြင်နေရတယ်။ ခုခုသွားစမ်းဝိုင်းဝါမလူလားလို့ရမ်းမဖွင့်နေနော म म ်ဘာတူလဲကြည်အောင်ဟုတ်ကဲ့မမကံဖုတ်ကူကပစိုးလေးစီးနှောက်နေရကဝိုင်းဝါဘက်ထပြသေးတယ်အပေါက်ကချောင်းကြည့်တယ်မိတ်ကံဘက်ကိုအားရဝမ်းသာလှမ်း ഓ တယ်မမကံကြီးတက်ခတ်တင်ရတော့ဟဲ့ဘသူမင်းသားလေးတက်ခတ်တင်ဖုတ်ကူဘာတွေပြောနေမဲမိတ်ကံမတဲခွဲတော့ရခန်းချုံဝါကထွက်လာခဲ့တယ်ဝိုင်းလေလောင်ရောက်တော့ဖုတ်ကူကဝင်တကားကြည့်တော့ဖွင့်မိနေပြီလူတစ်ယောက်ကမြင်းကြည့်စီလို့ ချန်လေးကတော့မြင်းကြီးစည်းလေးမဝင်ပါမြင်းပေါကတော့တောက်ခနဲ့စင်းကမြင်းအချို့ကိုဆွဲလျက်ရပ်နေတယ်မဟိကန်ကျွန်တော်ပါပြည်သိင်းရယ်။အိုးကိုပြည်သိင်းလာပါရှင်ကြီးကြောက်ပါဖိုခုညီကိုယူလိုက်ပါတည့်ရပြီမှခြေထားလိုက်ညီကိုရေတိုက်ပြီးအစာလေးကျွေးထားတော့ငါတူကြောက်ပါရှင်ကြီးဝမ်းသာလိုက်တာဖိုခုကကိုပြည်သိင်းနဲ့တဲ့ကမြင်းကိုဆွဲခွသွားတယ်ကိုပြည်သိင်းကလဲမပတ်လာတဲ့မဖလာကိုဖြုတ်ပြီးသူ့ကိုယ်သူတပတ်မှန်ရိုက်တယ်မြက်တောင်တွေစပင်းတွေပခုံးတွေမှာ ဖုန်နေအခွဲလက်ကြနေတဲ့နှခုပေါကစန်းသားရီမှာကတော့မိတ်ကံကကိုပြေသိန်းသားကိုတော့တွားကဒီကုလုံကဖုန်နေခါပရင်ကောင်းမလားလို့တွေးနေမိတယ်။ဒါကလည်းမယုံမသားမဟုတ်ပါ။တမျိုးသားလူပုံချောကိုအားနာလွန်းလာတာကြောင့်ရောက်ကိုစစ်ပြတ်မတော်စိုက်ခြင်းနဲ့ဆေးရင်းငံဖြစ်တယ်။ဒါပေမဲ့ဒီလောက်ထိလှုပ်ပြေဖို့မတင်မင်းစဉ်းစားမိတော့လေကိုပြေသိန်းကိုတော့မောကြည့်နေမိတယ်။အားနာလိုက်တာကိုပြေသိန်းရဲ့ဖုန်နေကမနေမနောပါလား ကောင်းလားပြင်ရေကလေးချောတာပေါကြောက်ပါရှင့်အင်းလေးဟိုမိတ်ကံကပဲအင်းလေးကိုဥဆောင်ခွန်လာခဲ့တယ်အမေပိုင်းယောက်ကလက်ကိုဖြင်းစားနေတုံရထွက်လာတယ်မိတ်ကံနောက်ကအဲ့တဲ့လူစိမ်းကိုလှမ်းအကက်ခဲ့တယ်ဖို့ကုလှမ်းဟော်လိုက်တယ်မင်းသားတက်ခတ်တင်ဆိုတာနုစွတ်နပြကြားထားမိရဲ့အတွက်တကယ့်မင်းသားတက်ခတ်တင်လုံးမှတ်သွားခဲ့တယ်ပြောလေပြောလောက်ဆရာအသာဖြူဖြူလူပုံနွဲ့နှဲချောလိုက်တဲ့ရုပ်ရည် ਨੇ မင်းသားဖြစ်လာကြရောပေါ ဧည့်သည်ကိုနေရာပေးပါဟဲ့သမီးရဲ့လှအောင်ကြီးအင်္ဂလိပ်ဘော်ကိုကောစောခင်းစမ်းလာလာလာမောက်တက်ကတ်တင်သမီးဧည့်သည်ရောမဟုတ်တမ်းရဇာမင်းသားနဲ့သမီးဖြစ်သူဆက်ဆက်စရာမရှိတော့ရွာရဲ့အကူကြီးလူချင်းလို့ရောက်လာသူဖြစ်ရမယ်အမေပန်းရုံကမောက်တက်ကတ်တင်လို့ခေါ်လိုက်တော့မိတ်ကံမှအားနာသွားကြရတယ်ဘယ်နဲ့တက်ကတ်တင်ပါလိကုတ်ပြိသိန်းကလည်းသူ့ကိုတက်ကတ်တင်လို့ခေါ်လိုက်တာကိုဘာမှမသိဧကနဲ့မှမထိုင်ပဲအနာကတန်းလျားရှိကြီးမှာဝင်ထိုင်လိုက်တယ် မြနာကမဟိကန်ကိုတလဲအမိပိုင်းယောက်ကိုတလဲအကဲခတ်နေလိမ့်တယ်။သခင်မြတ်တာပြောတဲ့စကားရတော့အမိပိုင်းယောက်ကြောင့်အငဲပါလို့အမိပိုင်းယောက်မဲထမရင်ကိုပြေသိင်းကအမိပိုင်းယောက်ကိုကြည့်ကဟောမဟုတ်မင်းနီယာဖြစ်တယ်။မဟိကန်ကမင်းသားတက်ခတ်ဒီမဟုတ်ကြောင့်ရှေ့မြနေစမှာပဲအမိပိုင်းယောက်ကလှုပ်ပြန်နေတယ်။ဟုတ်ပါတော့တက်ခတ်ဒီသားကိုသိတယ်ဆိုတော့မိတ်ဆွေများထမရင်ခမောင်ဟုတ်ဟုတ်ပါရခမောင်အခုလေသခင်မြတ်တာကသတင်းပါခိုင်းလို့လာရပါတယ်။မဟိကန်ကဒီတော့မှ ကြပြကြောင်ဝမ်းရှင်းရတော့တယ်အမေကလည်းဘဲခတက်ခတ်တေးရမှာတော့အမေ ਨੇ ဒါမဲကန်ပြောတဲ့နင်းချန်ကကျောင်းဆရာကိုပြေသိန်းဆိုတာလေအမေရဲ့အခုတငငချင်းဟာကောမဲအေကန်တို့ဟိုတကနင်းချန်သွားတော့ကလိုင်းဆောက်ရှောက်ပေးတာလီဟောတော့တိပေါသမီးရဲ့ဖိုကူကမင်းသားတက်ခတ်တေးလေးမမကန်ရင်လို့ပြောလိုက်တဲ့ကြားလို့လီမဲအေကန်ဦးရိနာအောင်ရေချင်လာပေမဲ့ပြောင်းဟောတာပြောင်းရတော့တယ်ကိုပြေသိန်းကတော့မြို့သားမဟုတ်ဟန်လုံးလီတလားမသိ ဥတီဥကြမျက်နာနဲ့တာမိနတ်ကိုကြည်နေတယ်။အချိုးအချောင်းတွေရေလဲတော့မှအမေပန်းုံကလည်းရည်တယ်။မမက်တာကလှုပ်လိုက်တာဆိုတော့မမက်တာဘေးကင်းရန်ကင်းရှိလို့ပေါလို့တွေးမိကြတာကြောင့်တပူစေးကြီးကြပါရီ။ကိုပြေသိန်းကတူဝက်လာတယ်။ပြေအင်ကြီးခြေတည်တင်ချုံယုံးနဘတ်တဲကဆော်ရွက်ရှိကလေးထုတ်ဝင်လိုက်တယ်။ဆော်ရွက်ကိုဖျန်လိုက်တော့လတ်တော်ဝါသာသာဆော်ရွက်ပိုင်းကလေးဖြစ်သွားလေတယ်။မလောက်အောင်ကနောက်ပြေးပေးမော်တိုင်ပေးရီမှာငတ်နေတဲ့တကြီးကိုသွားနှိုးတယ်။ သားမတူတွေစုံတော့မှကိုပြေသိင်ကအစာကိုဖပြပါရီကျေးဇူးရှင်မိဘနှစ်ပါးနဲ့နှမာကလေးကကျွန်တော်ကျမ်းမာလေးရဲ့ဘေးခင်းရကွာရှိပါသည်ရခက်ထွက်ပြေးကြရတဲ့နေ့ကမစိမ်းမြတို့ရခန်တဲပေါ်မှာနှစ်ညခွေရတဲ့အတွက်မစိမ်းမြတို့မိသားစုကလည်းကျေးဇူးတင်ကြောင်းပြောပြစီလိုပါရီနောက်တစ်ရက်မနှမ်းစောစောကြီးမစိမ်းမြတို့အိမ်ကလဲနဲ့အော်တိုဘက်ကိုလိုက်ပို့ပေးပါရီအဲဒီကတည်းကရနဘူရရောက်ပါရီမြင်းစံမဆစ်ပိတ်တေကရှိနေတဲ့အတွက် ကျနောမိတ်ဆွေရှိရာရေနပေါ်ရမခွန်နေပြီအခုတော့လွန်ချွန်တဲ့တဏှာကိုရောက်နေပါပြီမြင်းဆံမာနေတဲ့ကျနောမိတ်ဆွေသခင်ပြသိသိနဲ့အချင်းချက်ပြကဒီစာကိုရေးပို့လိုက်ပါတယ်သခင်ပြသိသိကလည်းအစအစအရာရာကူညီကြစီစင်ပါတယ်ခိုင်ရည်ဒီရည်တွေလည်းမင်းနိုင်ပါတယ်ကျမ်းမချမ်းသာတော့မှာကြပါစေစာချင်းနှစ်မှာကလေးကံတနကားကုန်နေပြီဆိုရင်တော့မောင်ပြသိသိကိုတောင်းပါလိစပားလောက်တောင်းတဲ့အပြည့်တနကားတို့များဆူထားရဲဆိုပါတယ်သခင်မျိုးဟိတို့ဘက်မှာမောင်မြတ်သာ ကိုပြေသိန်းကစာဖက်ပြနေတာကစာချင်းကိုဖတ်ပြီးတော့သူ့ဝအတူလဲအာနာပုန်ရပါတယ်။ညနာကြီးနီလာကဲကအတန်ကလေးတိန်သွာနေတယ်။မရိကန်ကတော့စိုးစရာမရှိ။အခုမှမြတ်တာကဆလိုက်တာဖြစ်ပေမဲ့ကာယကရှင်နှစ်ယောက်ဖြစ်တဲ့အပြိုလူမျိုးတို့ကများရှုံ့စရာဖြစ်ရပါတယ်။ဥဒထန်းကတနကားတို့နေလောင်းတော့တဲ့အပြီဆေလို့အန်ဝန်နေပါတယ်။ငါသားနေနှမကိုကြစ်တော့တနကားကိုများလောင်းတော့တဲ့အပြီတောင်းလိုက်တာများအာနာစရာကွဲတန်မှုသိအမှတ်လို့ အဖေ့စကားကြတော့မိုင်ကန်ကပို့လို့တော့မှမနေတတ်မထိုင်တတ်ဖြစ်ရတယ်။ကိုပြည့်သိန်းကအစာကိုကိုတိုင်းဖတ်ပြဖို mm. okay. ့မှာလိုက်တာကြောင့်ဖတ်ပြရချင်းဖြစ်ကြ။အိမ်မှာလိုအပ်သမျှမိမြတ်ကူညီခဲ့ပါရဲ့မှာလိုက်ကြ။တကင်မြတ်သာနေကောင်းထိုင်သာရှိကြောင်းကိုပြောပြတယ်။မလအောင်ကတော့လူပုံချောလာတဲ့တကင်ပြည့်သိန်းကိုသတိနေတော်တယ်။မိတို့လူငယ်တကင်တွေကအခြေအနေဘယ်လိုလဲကွ။အင်းဟုတ်ကဲ့အင်္ဂလိပ်ကတော့မှအစည်းအုံးကိုမတရားတဲ့စัญญาပေးမဲ့လှုပ်ဝဲလုက္ကိုင်းနေကြရပါတယ်။ မနစ်ကလဲသမားအစိယုံလဲသမားအစိယုံနေလဲဖွင့်မိကြပါပြီ။သူရသူရဆုပြီးတော့အင်္ဂလိပ်ကိုဖဲ့တိုက်တဲ့သဘောပါပဲဦးမင်းရဲ့။အင်းအခုကတိုင်းမီကိုဘသူအ ෝජ ုံနေတာလဲ။ဒုကတော့ကိုမြင့်ကထွက်တဲ့ပေးကိုပြုတ်စားနေရတာဆိုတော့မြို့မှာခဏခဏအပြောင်းနေတာညောင်းနေတိရတာຫມုပ်ဘူးစိတ်လဲမဝင်စားကြဘူး။တိုင်းမီပြက်မှာကိုပဲစိုးရင်နေကြရတာ။အခုကဥပဒေပြုတ်တော့မှဦးစော့ကနိုင်ယုံဝင်ဖြစ်နေပါပြီ။မနစ်က ကဘာစိမေကွန်ပြောလို့ဒေါက်တာဘမော်ကအင်္ဂလိပ်စွဲရကထောက်တနစ်ချပြန်နေအौချုပ်တာကတော့အင်္ဂလိပ်တွေပါပဲထုတော့မထုပါဘူးခင်မင်းအင်းကိုပြည့်ကိုမင်းမဟုတ်မှတော့ဘာဖြစ်ပြမဟန်ပါဘူးကဘာစိသုသာကြီးများကြားရုံနဲ့နားကျော်စိရဲ့ဒါနဲ့မိပြစိအောင်တို့စီမှာအဲ့ဒလိုစိကြီးများဖြစ်နေအောင်မလားအခုတော့ဂျပန်နဲ့ပူးပေါင်းပြီးတော့အင်္ဂလိပ်ကိုမောင်းထုတ်ဖို့လုပ်နေကြပြီခင်မင်းစကားရီကောင်းနေလိုက်ကြတာတဖြည်းဖြည်းနဲ့နေလဲညူလာပြီ ကိုပြေသိန်းလက်ဆလာရောပေါ်ကိုပြေသိန်းကိုရေမွှေးချိုးစီပြီးထမင်းခူးခတ်ကြွေဖို့ပြင်ရတယ်။ကိုပြေသိန်းရေမွှေးချိုးပြီးအဝယ်ဟောင်းနေပြန်ဝယ်မယ်ပြင်တော့အမေပိုင်းအောင်ကမမက်တာရဲ့အင်ကြီးလုံကြီးကောင်းကလေးတွေကိုထုတ်ပြီးဝင်စေပါတယ်။မမက်တာအင်ကြီးတွေကကိုပြေသိန်းနဲ့အန်ကြာကိုပြေသိန်းရဲ့အဝယ်ဟောင်းနေကိုမလောက်အောင်ကရှော်ဖို့ပြေးခဲ့ပါတယ်။ဧကန်းနေမှာပဲထမင်းပွဲကိုပြင်ဆင်ပြီးကြွေတော့မိုက်ကန်ကရတောင်ကလေးနဲ့ရခက်ရင်ဟင်းတွေကိုခူးခတ်ထဲပြေးတယ်။အမေပိုင်းအောင်တို့ရှေ့မှဆိုတော့ ကိုပြေသိန်းကရှက်နေပါလေ။မနစ်ကမူလာတဲ့ပညာသင်ကျားရဲ့ဥပဒေဆိုတာအစွတ်ကပြားထန်းလိုက်တော့ဆရာကြီးဥပခင်တို့ကဒီဘက်နယ်မှာကျွန်တော့ကိုတောင်းဝင်ပေးဖို့စီစဉ်နေကြပါလေ။အခုကတော့ဥပဒေကျတရားဝင်ဖွှေ့ရမှာဆိုတော့ဒီဘက်ရောက်ကခလေးတွေအစီပြနိုင်တာပေါ့။မော်တော်ထိုင်ကားကောကိုယ်။တခင်တောင်းထိုင်ကားကတော့မြင်းချံကိုပြန်ပါလိမ့်မယ်။ဒီစကားကိုတော့မိတ်ကန်ကစိတ်ဝင်စားသွားတယ်။မူလာတဲ့ပညာသင်ကျားရဲ့ဥပဒေဆိုပြီးတောင်းဖွှေ့ခွင့်ရပြီတဲ့။ ကိုပြေသိန်းကိုဒီဘက်ရွာဒီမှာတာဝန်ချပြီတော့မ네ဘယ်တော့များလဲကိုပြေသိန်းရဲ့ကိုပြေသိန်းကစာသင်ကျောင်းနေလို့ဖွေးကြော်ကြီးကပြောမှုတယ်ရွာကကလေးတွေလောကတဆတကြတော့မှာဆိုတော့မ혜ကန်ကဝမ်းသာတယ်ထမင်းစားပြီးတော့လက်ပတ်ထညက်ပွဲမှာစကားတွေပြောပြကြပြန်တယ်အဖေတို့မိတို့စကားကောင်းတွေတော့မ혜ကန်နဲ့ရေမိုးချိုကအလှတွေမှောင်နေအောင်ပြင်လေတယ်တည့်ရတဲ့စင်ဆွယ်နေအောင်ကလေးမှာရှောင်းယောက်ပက်ကတိပါတဲ့ထမင်းနဲ့ပင်နီဖက်အောင်ရေမိုးကလေးကြောင့်မ혜ကန်မှာ လေညင်းအောက်ခွံ့ရောက်ပြေးလျက်ကြက်တီးရှိနေကြတယ်။နှစ်ကြက်သားလက်ကောက်တရုတ်ကြီးတကွနဲ့တော်ဝှစ်ထားတယ်။ကိုပြေသိန်းကတနကားနိုင်ကလေး chainId ထားတဲ့လေကားဘက်ကိုခေါင်းလှဲ့လိုက်တော့အင်ကြီးကိုခါတီးဆွဲချရင်းဆင်းလာတဲ့အမေကန်ကိုတွေးသားကြတယ်။ပြောလက်စစကားတော်မှာတုံသွားပါរី။ဦးသာထန်းကတော့သူသားမောင်မြတ်သားရဲ့အင်ကြီးပစိုးကိုဝှစ်ထားတဲ့ကိုပြေသိန်းကိုကြည့်ရင်းသားကိုတဒိရယပုံပေါ်ပါတယ်။ကျုပ်သားကားကိုယုံကြည်ဆက်ချသူဆိုတော့ကျုပ်တို့ကလည်းအတွင်းလူလူသဘောထားပါတယ်။ကျုပ်သားလည်းတဒိရယပါရဲ့ မောင်ကိုလေကျௌသားစီရင်သွင်းပါလေဒီဘက်ရွာဒီမှာကြောက်ဖွယ်ဖြစ်ရင်တော့ကျௌအင်ကိုအမဂန္ထတဲပါဥဒ္ဒထန်ကကိုပြိသိန်းကိုကျௌသားစီရင်သွင်းနေဆိုတော့မနိုင်ကံတော်မှမနေတတ်မထိုင်တတ်ဖြစ်ရတယ်ဥဒ္ဒထန်ကရိုးရိုးပြောလိုက်တာပဲမဲ့စကားကအတိပေတမျိုးရောက်တာမဟုတ်လားဒေါ်ပန်းရုံကဥဒ္ဒထန်ကိုမျက်စောင်းလှန်ထိုးတယ်ဘယ်စကားပဲရောက်မှန်းမသိဒါပေမဲ့ဘသူ့အပေါ်မှဘယ်တော့ကမှစိတ်ဝင်စားမှုမရှိခဲ့တဲ့ဥဒ္ဒထန်ကကိုပြိသိန်းကိုတကြားကလေးနေတယ် ဥဒ္ဒထန်ရဲ့ပင်ကောစိတ်ကလည်းခေပညာတတ်လူငယ်လေးကိုအထင်ကြီးလေးစားစိတ်ရှိတယ်။ကိုပြေသိန်းလိုမျိုးဥပဒေရုပ်ကြီးစင်တဲ့လောက်စကားပြောမှရည်သူတယောက်ကိုဥဒ္ဒထန်ကတက်ကြမယ်ဆိုလဲကြားစီအောင်ကိုပြေသိန်းကဥဒ္ဒထန်နားလေတော့တဲ့အခါလုံးနေကိုရွှေ့ချက်တုံးပြီးစကားကိုအေးစစ်စစ်ပြောတယ်။စကားပြောနူညံ့တဲ့လောက်ခြုံငုံမိအောင်စကားပကုံးပြောတတ်တယ်။ဥဒ္ဒထန်ကခေါင်းတငိမ့်ငိမ့်အခုမှရေလေတော့တယ်ဆိုတဲ့စကားနဲ့ထောက်ခံနေ။"ကိုင်နေပါဦး" မောင်ကကိနစ်ပြန်မလာ။ဘာအကြောင်းများနောက်ဆက်ငင်းစရာရှိလို့လဲ။အင်းကသားမရများမရှိပါဘူးခမ ్య ။ကျွန်တော်လူလွတ်ပါ။မိပရီကိုလ ෝජ င်းနေပါတယ်။ဒီတစ်ခါတော့ဒေါ်ပန်းရောင်ကဥတာထန်းကိုဝင်ငေါ့ရတော့တယ်။ကဲပါကိုရှိတဲ့ကြီးမင်းရဲ့တကြို့ပကြို့နဲ့ဘယ်စကားပဲပြောဒီလိုပါမောင်ကြီးရဲ့မောင်ဦးလေးကမောင်ပြည့်သိန်းနဲ့စကားပြောကြင်လာထင်ပါရဲ့ကွယ်။နောက်ဆက်ငင်းစရာမရှိနဲ့ဒီနေ့ညတော့နေစီကျင်းတဲ့မိုးတော်ချုံလူတော်မယ်ဟာ။အဖေတို့အမေတို့ကမထင်မပဲတားနေတော့ မိုက်ကကစိတ်ဆန်းတာသွားခဲတယ်။အဲ့ဒေကိုလူကြောကိုချက်ချင်းမပြန်စီချင်းငယ်။အခုပြသူကပားလိုက်တဲ့ဆာယုန်လာသူကိုတညတော့နားစီချင်းနေ။ဘာပဲပြောပြောငင်းချန်တဲ့စောင်းချန်ကောင်ကမွေးပေမဲ့မနီလာ။မမျက်ပြို့ဆိုတော့လေနေလဲပါအောင်လို့အတားရခတ်တယ်။အခုတော့မိဘနှစ်ပါးကတားနေပြီဆိုတော့စကားခံရငွေကြီးရပြန်နေ။ဟုတ်သားပဲကိုပြည့်သိင်းရဲ့လာပြီးတန်းမြင်ရတယ်လို့တညတော့တဲကုန်ပါအောင်ရှင့်။ကျမတို့မှာအခုပြောင်းလာတယ်လို့မှပါတယ်။ ကျွန်တော်မှအလုပ်ရည်လို့တော့အရေးတကြီးမရှိပါဘူးဗျာ။ဒါပေမဲ့လည်းအားနာလာပါတယ်။နောင်မရတော့ဒီရရီတာဝန်ကျရဲ့ဖြစ်နေပါလိမ့်မယ်ခမည။ဒီတက်ကတော့အနားမထိုင်ရဲမလောက်အောင်ကစွစွဆက်ဆက်ဝင်ပြောတယ်။အကိမ့်မှာကိုမင်းသားရဲ့တညာမရတော့ဘယ်နဲ့မှမနေပါဘူး။ကျုပ်ကချက်ကျရမယ်ဟင်းတော့ဆက်ပြီပေါ်ဟာညနေကြရင်ကျုပ်တို့ရကရံပြီမှန်ပြီစူတောင်းပြေဖ ያ လည်းဖို့တော့အောင်စူတောင်းများတကယ်ပြည့်တာဖြစ်ကျင်တော့စူတောင်းရုံပဲ။ဟုတ်ကဲ့ခမညဘရားဘူးဖိတ်တော့လည်းမညင်းတာတော့ပါဘူး။ သောချန်းကုန်းကစွတော်မြေဖ ያ မှာတိုင်းမြေလွတ်လပ်ရေးရအောင်လို့စွတော်ရမှာပဲအဲ့ဒီနေ့ညနေကကိုပြင်းသိန်းနဲ့မိန်ကန်တို့နှူတာမလောင်နေတူရွာရှိဘက်တွင်ကရံပြိမံပြိစွတော်မြေဖ ያ ဘက်ရှောက်ခွေကြရည်မိန်ကန်ကခါတိုင်းလိုရွာကဘာတင်ကြမှာပါလဲဆိုတဲ့စိတ်ကလေးမရှိတော့လားတစုံတရာကိုအရွက်တိုက်ချင်လာတော့မသိရွာရှိဘက်ဖ ያ ခွင်ကိုလမ်းတည့်တည့်ကြီးကမတော်ပဲရွာနဲ့လမ်းနှစ်ကတွားခဲ့ကြရည် မိုင်ကံကိုကိုပြည့်သိင်းနဲ့တွေ့မြင်ကြတော့ရွာကနှမျိုးအံဝင်နေကြကြတယ်။တွေ့မျိုးကလူကြီးလှသလောက်ကြည်ကြည်သန့်သန့်ရှိတဲ့ចောင်းဆရာလေးကိုပြည့်သိင်းကိုမြင်ကြတာကြောင့်အံဝင်ကြတာဖြစ်တယ်။ချိုးလိုက်တဲ့မျိုးသားနေအိနှိုင်းကထွက်ကြည့်ခဲ့ကြတယ်။အချဉ်ញင်လက်တို့ကြတယ်။မကြည့်လိုက်ရဘူးမမြင်လိုက်ရဘူးမရှိရလေအောင်ခေါကာငင်းငါကြည်စီခဲ့ကြတယ်။အချဉ်ញင်တိုးတိုးပြောကြတာလည်းရှိတယ်။သူကဘသူရော၏မိုင်ကံရီစားလား။တိပူးလေတော့အချော့တော့ရက်ဆက်တဲ့ မိုင်ကန်နဲ့တော့လိုက်ပါ၏။နောက်အန်ဝချင်းကတော့ရာဇသားတစ်ယောက်နဲ့အတူသွားလာဖို့ဆိုတာဝေယော။တယောက်ထဲတော်မှာမြင်ရခဲ့တဲ့မိုင်ကန်ကိုမြို့သူတွေကညနေခင်းလမ်းလျှောက်သလိုလမ်းထွက်လာတာကိုဖြစ်တယ်။ဒီမိခင်ကင်းကြောင့်မိုင်ကန်နဲ့လူကြီးမိဘချင်းသဘောတူညီထားကြသူလားလို့လဲတိတော့စွကျင်ဆောင်မပေါ်တယ်။မိုင်ကန်ကလည်းဒီလိုပဲတွေးဆနေတယ်။မြို့သားပညာတတ်ကြောင့်စရာရုတ်ရက်တည့်နေတဲ့သူတစ်ယောက်နဲ့အထင်ကန်ခြင်းလို့မဟုတ်။သူမှသူ့ကိုယ်သူသာသိတဲ့စိတ်ကူးတစ်ချက်ရှိတယ်။ ဒါဖြင့်ကိုပြိသိန်းကိုမိုင်ကန်ကစိတ်မြုပ်ဖူးတယ်လားမိုင်ကန်ကကိုရင်နေကိုမေးတော့လေပြုတ်ကောင်းကဇောပန်းခွေလေးသိရည်ညနေစီလေပြင်းနဲ့ခေါင်းကြီးတိုင်မွေးစီစင်တာအမှန်မဲဒါဘီတိမင်းကလေးမဟုတ်လားကျုပ်တို့ရွာကလေးကကျုပ်တို့ဘီတို့ပြောသည်မှာတော့ဘယင်ခိကရေကရှိခဲ့တာတဲ့ဒီစီဗီကလေးကလည်းမပြားတပါတိတ်ခဲ့တာလို့ပြောကြတယ်အထိုက်တန်နဲ့တိတ်တဲ့ဗျာဆိုတော့ဆူတောင်းလေးပြည်တယ်မလောက်အောင်က ဇေဒီစီသွားရလံကိုချရာကဇေဒီကိုလှမ်းမြ اية နဲ့ပြောတာဖြစ်တယ်။မလအောင်ကရှိကတော့တော့သွားနေနေ။မိုင်ကန်ကယောက်ျားကလေးတယောက်ရှိကမသွားခြင်းတာကြောင့်ကုပြသိင်းကိုရှိကတော့သွားစေတယ်။ကုပြသိင်းကမိုင်ကန်ကိုစကားဆလိုက်ပါတယ်။နေပါအောင်တော့ဇေဒီကဆူတော့ပြည့်တယ်ဆိုတော့မိုင်ကန်ကဆူတော့မှုလို့လားမိတာမရတာပါလိ။ပြိုလီတို့အိမ်ဦးစတ်တော်ပူးတယုံနေုံကြီးရေကအောင်ဆိုရလို့ဆူတော့စရလိုက်လို့မင်းမထင်ပါဘူး။ စတပူးတယုံနယုံကြီးရေကအောင်နဲ့လားကိုမျိုးသားဟင်မုံရပါအောင်ရှင်အခုချိန်ထိမဲ့အိမ်ကန်ကဘသူစကားဒီမှာမခံခဲ့တဲ့အပြိုစင်မာတဲ့တော်အာခမတ်လို့မဲ့အိမ်ကန်ကပြောနေလိုက်တယ်။မဲ့အိမ်ကန်ကတော့ဘာစူးမှမတောင်းရသေးပါဘူးကိုပြေသိန်းဟင်စတောင်းလက်စရာအကြောင်းမရှိသေးလို့များလားမပြောတတ်ပါအောင်ရှင်ဒါပေမဲ့ပြူတော့မှရှင်နေပြန်ရင်နားပန်မိုးတော့ခူးထားရအောင်မလားပဲကိုပြေသိန်းကမဲ့အိမ်ကန်ကိုငေးကြည့်နေတယ်။ညနေခင်းတန်လျောက်ကလေးပတ်ထားတာကြောင့် မျက်နာကလေးကတမျိုးလှနေတယ်။နေဝင်ချိန်တိတ်တောက်တော့မှအယုတ်စိုးသူတွေတောင်းလှကြတာဆိုတော့မိတ်ကံဖို့တော့ပြောစရာမရှိ။လင်းညင်းကသွေးလျက်ရှိတယ်။ပဲကနေတိမ်ပြီးစာဆိုတော့ပဲကြီးကြီးညစ်စစ်တစုံမြင်နေရတယ်။ကောင်းခင်ပြပြနဲ့သုံးစီနီဖိုးဝေကပနန်ရလာတယ်။ကိုကိုပင်ကြီးကဈေးရောပြတော်ဝန်ပေးမှနှစ်ပတ်များစွာကလေးကရှိခဲ့ပုံပေါ်တယ်။ကောင်းလိုက်တဲ့အရေးအရွက်သိသိအခက်စိတ်စိတ်ရှိနေတယ်။ဖယားကတော့ဂျာတော့မိတ်ကံကကိုပြေသိန်းနောက်ဆယ်မှာ မလောင်နဲ့ရှင်နိုင်ကကြောတယ်။ဆူတောင်းပြပြစီဆူတောင်းရတော့မှာပဲ။ကျွန်တော်တို့ဆူတောင်းခဲ့ပြီ။ဗာမ ्या ပါလေဆရာလေးရဲ့။မလောင်ကချက်ချင်းကောင်းလိုက်တော့ကိုပြေသိန်းကပြုံးရွပြုံးနေတယ်။အတူပြန်လျှောက်လာတဲ့အချိန်မှာပြေမလောင်နဲ့နနေလှန်တော့မှမဟိန်ကန်ကပြောတယ်။ရှင်လေးပြောင်းမယ်ရယ်မဟုတ်တော့ပေမဲ့နားတော့ပဲမ ्या စီဖျားလို့ဆူတောင်းခဲ့တယ်။မဟိန်ကန်ရဲ့မျက်နှာကအနောက်တော့နဲ့ဝင်တော့မဲ့နေလုံးလိုရေမဲ့သွားတယ်။ညသားကတော့ ရှင်တို့စပွဲစကားထဲလာပါပကောလားမျိုးသားများတော့မယုံဝတ်မှောင်ရှင်လို့လေရှင်내ကတွေးနေမိပါတယ်ပြူလီတို့ဘိုင်းရင်ခွန်ပန်းပုံတို့ပြဘဲပြူပံပြီလဲမောင်ကြီးကောမေးဆိုရလိုမျိုးကြီးသားကဘိုင်းရင်ခွန်ပေါ်တန်းတွေပုံပြီးခဲ့တဲ့သူတွေမရှိဘူးလို့မပြောနိုင်မဲအိမ်ကန်ကတော့နှုတ်ဆက်နေခဲ့ပါတယ်ဖခါကပြန်မှာတော့မဲအိမ်ကန်တို့ရောင်ဝန်းကျင်ကိုလည်းပြခဲ့ကြသေးတယ်မလောင်ကရောင်ဝင်းကနေတော့မဲအိမ်ကန်နဲ့ရှင်လျက်လျှောက်ခဲ့တယ် အဲ့ဒီညနေကအင်းပြန်ရောက်တော့မိုးလေချုံလေးပြီးညပိုင်းကိုရောက်တော့ဆီယာလေးခုပြေးတဲ့အင်းသားတွေကစကားပြောလိုက်ကြတာညီနမမစကားသင်နေကြတယ်။မနှတ်စောစောထရီမိုးချိုပြရနဲ့မနှတ်ကင်းစာကလေးအဲ့ခံမို့ပြင်ရတယ်။မလောင်ကပင်းလို့စီနိုင်ခြင်းနဲ့ကောင်းချင်းပြကလေးတတ်နဲ့ပေါန့်ထားတယ်။ညညချောက်ကိုမိကြီးရရဲ့အောင်ကထထောင်းပြီးတော့ဆီကလေးလက်တစက်မြအောင်စိန်နေ။ရေစိန်မပဲကိုညညထောင်းပြီး အကွင်ကကြောက်ထတာကလည်းချွတ်ချွတ်ရရရှိလာတယ်။ဧတဲ့တော့ဘလုနေတယ်မသိ။မိုင်ငံတော်မှာဝမ်းနေအောင်စာမိပါတယ်။ကိုပြေသိန်းကဧခဏ်ချူမိပြီးတော့ဖိုလ်ကုကမြင်းကိုဆွဲထုတ်လာခဲ့တယ်။ကိုပြေသိန်းရဲ့"ကျမတို့ကလီကိုပြေသိန်းမြင်းစီးတာကိုသဘောကျလို့တဲ့ကိုပြေသိန်းကအတိခါရမယ်ជីပြောနေတာအခအကွင်ရရင်သင်မေးပါအောင်"ကိုပြေသိန်းကဖိုလ်ကုကောင်းကိုပုတ်တယ်။"သင်မေးရသေးပါကွယ်ဒီဘက်မှကြောက်ဖွင့်အချိန်ရပြီပေါ့" ညင်တော်ရှိရဲ့မဟုတ်လားမိုင်ကန်ရဲ့အဖေမြကြီးစိတ်ဖွင့်တော်ရှိပါရဲ့။အိုးရောအိုရှာပါပြီ။မိုင်ကန်မြင်းကောင်ဝဲဖို့စိတ်ကူးထားတယ်။ဖို့ကူးတယ်မဟုတ်ဘူးရှင်။မိုင်ကန်ကမင်းစီတော်မှာမိုင်ကန်ကိုလည်းတင်ပြပါအောင်။ဟာအပြိုချော့ချော်ရဲ့လို့တခါမှမတင်ဘူးလေတော့အချို့မှကြောက်ပါမလားမသိဘူး။မိုင်ကန်ကမြင်းစီတင်ရောမလို့လား။စီရသေးပါရှင်။ကုပြေသိန်းအတော်အမီပန်းယောက်ကအမဲချောက်စီနဲ့အစားဆရာတွေထည့်ပေးတယ်။မိုင်ကန်ကလည်းရကန်းရုပ်ထွက် လရက်ထဲကလေးတွေကကိုပြေသိန်းနဲ့လိုက်မယ်ချင်းနဲ့အစင်ကလေးတွေရွေးကပေးလိုက်တယ်။ပစိုးတုံးတွင်ပိညိုတုံးနဲ့ကျင်တပတ်တထိန်။မိတ်ကန်ကနုမပေးတာပေးရပါတယ်။မြို့သားဆိုတော့ငွေမဝဝပါမလားမသိ။မိတ်ကန်ကအကြီးအကဲကိုပြောသလိုလိုနေ။အထေတော်ကလေးကမ်းမိလိုက်တော့ကိုပြေသိန်းကတတလုံးဝင်းမှာပါဗျာလို့ဆိုကာလှမ်းဝင်လိုက်တယ်။မိတ်ကန်ကအကုန်မမြတ်သားနဲ့တွေ့ရင်အကုန်သုံးချီအောင်သုံးနိုင်ဖို့ငွေစားကလေးလေးထည့်ပေးလိုက်ပါရီ။ကိုပြေသိန်းကပြန်လာနေတော့ တိကြီးဥဒထံနဲ့အမေပိုင်းအောင်ကိုထိုင်ကြတော့တယ်။အဖေရောအမေရောမိတ်ကံတို့ပါဝိုင်းဝန်းထိုင်ဖို့ကြတယ်။ကုပြင်းသိင်းကမြင်းမော့ကိုလှွားခနဲ့တက်လာရင်နှောက်ဆက်လိုက်တယ်။ချစ်စုရှင်များခွင့်ပြုပါဦးခမောင်။သွားလဲတာလို့ပြန်လဲချောပါစင်။အ alnız ကအင်ကြီးရဲ့ပြန်ဝင်သွားကြပြီမေ။မိတ်ကံကတော့ငီးလျက်ကြံနေတယ်။ညီကတော့မမင်ရတော့ပါဘူး။ဦးဥဒ်ဈိုင်းရခဲ့တဲ့ဖုံခွေးတွေကိုငေးနေမိတာပဲဖြစ်ပါတယ်။ဒီနောက်ပိုင်းရွှေတွေမှာတော့၆သိန်းနဲ့ ဘဲစီပဝဲမဲမတိရတဲ့တန်းရော်စီကလေးကမဲအိမ်ကံမှရှိနေကြတယ်။အသက်၂၀တည်တည်ကြောင်ကြောင်ရှိသေးပေမဲ့ရင်ထဲမှာအမျိုးအမည်ဖောပြဖို့ခက်လာတဲ့ခံစားမှုတမျိုးကရင်မှာခုနေကြတာကမကြလားသေးပါ။မှန်တာပြောရရင်တော့ကိုပြေသိန်းကရောလွမ်းမိတာ။ချစ်သူမဟုတ်ရည်းစားမဟုတ်ဖလုတ်တက်အောင်လာခြင်းလို့လဲမရနိုင်ပေသိပါရဲ့။ဒါပေတိရွာလမ်းမှာဖုန်ထာရင်တော့မင်းကောင်းစီကိုလူချော့ကိုမဲအိမ်ကံကညှို့မိရပါရဲ့။တခါတခါမှ ရကန်းယောက်စီကထွက်လာတဲ့တော်တလေတချင်းဤတန်ကလေးတွေကလည်းမဲဟေကန်ရင်ကိုခွန်စီခဲ့တယ်။ငါ့ကိုများစားစုံနေကြရောလားဆိုပြီးတချင်းကြောင့်မဲဟေကန်ကပြုံးလဲပြုံးမိရပါတယ်။တကင်လုံလုံလင်းလုံလုံတကင်တပိုင်းလင်းတပိုင်းတကင်တခုလင်းတခုဆိုတာတော့မဟုတ်သေး။ဒါဖြင့်ကိုပြေသိန်းရဲ့လာပါတော့ကြိကန်းတမမို့လို့မြှောင်းအမေရေးစားလား။အဲ့ဒါလို့လည်းမဟုတ်ပြန်။ဘာမှမသိရတဲ့ဝေဒနာတရက်ပဲ။ဒီရက်တွေထဲမှာမဲဟေကန်အတွက်မစမ်းမိပေမဲ့ ထုတဲ့တဲ့တဲ့တွေကြားရပြန်နေတည့်ရမှာအမိပန်းယုံကမဲ့အကံကိုအသာလက်တို့ခေါ်ကအခင်းတွေပဲထွက်ခဲကြရတယ်မဲ့အကံလေးအသာလိုက်သွားရုံသာပုံအခင်းဆက်မှာဖယုံညှို့ဟိနုနယ်ညုံကလေးတွေစိတ်ကြရင်နဲ့အမိပန်းယုံကပြောပြတယ်"သမီးရေအမိစကားပြောခြင်းလို့ခေါ်လာတာအိမ်မပြောမှဖြစ်လို့ဒီလိုသမီးရဲ့တို့အိမ်ကဖို့တို့ရှိပါရောလားဖို့တို့နဲ့ကျူးနယ်ကလူငယ်ချင်းရင်းງານနေကြပုံပေါ်တယ်" မောင်လေးနှမလေးတို့နေကြလို့သားကိုသမီးရဲ့သွေးမတော်သားမဆန်ဆိုတော့လေလူဆန်သာဘူးဆိုတာအမေနားလဲပါရဲ့ဒါပေတိလို့နှစ်ယောက်စလုံးကအမေတို့အိမ်မှာနေကြတာမှောက်လားမတော်ကျိနေခေရာตายာချင်းလျက်လင်ငွိဖြက်ဆိုတာလိုပဲရှောက်ရှောက်လာခဲ့သည်မျာအယုတ်စိုးအကြီးတန်းသွားနိုင်တာလေထဲ့အတွက်ရာသီးတယ်လီဟောတော်ဟောရလားမီးရဲ့ကျုပ်ပြည့်မိတ်ကနေတူရှိနေတာပဲမိတ်ကံဖြင့်ထူးခြားတဲ့ထိမိပါုံ အမေတို့ကငเหရကကြည်လာတာပါ၏မိကလေးဆိုတာကမျှော်ကြိုက်ကြရတာပါကြည့်ုပ်ကိုပြစ်မတင်ပါဘူးဖိုးတို့ကလည်းဒီနေ့မှလူကောင်ကြီးထွက်လာပြီမယ့်အသက်ကမငယ်တော့ဘူးလှအောင်လည်းရိပ်မိတော့တယ်မကြာညုံတော့အမေမပြောသေးဘူးအမေတို့ကထိုင်ရမှာပေါ့အရတိုင်တို့ယူကြတော့လေမတားတာပါဘူး၏သဘောပေါ့အဲ့ဒီတော့အဲ့ဒီတော့ဖိုးတို့ကအောက်စီရင်ဖို့အမေပြောလိုက်ပြီးဟုတ်ပဲရွာဒီပတ်မယ်နွားတကောပူတာတွေကြာကြာနေရတာကို အချောင်းပြာတာပေါ့ဧ။ဖို့ကူတော့သမီးတို့အဖော်ရအောင်ထားပါအောင်မေး။အဲ့ဒါသမီးကိုပြောချင်လို့။ဟုတ်ကဲ့ပါမေ။နောက်ထပ်တဲ့ရင်တစ်ခုကတော့ရွှေမုံတဲ့ရင်ထုံးစံတိုင်းပဲရွှေမုတ်ကိုတောင်းနဲ့ပြီးစားဖို့ကြီးတော်ဆန်ရွှေလိုဘက်ကပြင်ဆင်နေကြတဲ့။ဒီစကားကိုတော့ကျေးဥကပဲသိလာခဲ့ပါလေ။ညဘက်အိယာဝင်တော့ကျေးဥကကြားလာတဲ့တဲ့ရင်ကိုပြောပြခဲ့တယ်။ရွာမှာအလူကျဲသွားတာကြာပြီ။ရွှေမုံကဖတ်စိန်းကုန်းတော်တကါပြေးလိုက်ကများနဲ့ကုန်းတော်ကိုင်းစည်ဝင်သားခဲ့တယ်မဟုတ်လား။ ရွှေမုံတို့ဘက်ကလည်းတောင်းတောင်းတသာရှိပေသည့်ជីတော်ဆန်ရွှေတို့အတိုင်းဝိုင်းကိုမလို့ဆန်းတာတားသုံးယောက်ကိုဖတ်စိန်းကိုးနောက်ပိုင်းတောင်းယောက်နဲ့ပိစားချင်းကជីတော်ဆန်ရွှေရဲ့အိမ်မက်တွေမဟုတ်လားခုတော့လေရွာကတွေ့ကြတဲ့အတိုင်းတကယ်ဖြစ်ခဲ့ပါမကောရွှေမုံကတော့မာသိတယ်ဘာပြောလို့ရမှာလဲမအိမ်ကန်ရဲ့လူကြီးချင်းပြောဆိုကြောင်းမြန်းကြဖို့တော့နားမပီးသွားကြပါជីတော်ဆန်ရွှေကတုံးမြောက်တုံးတဲ့ပင်မထီတယ်လို့ပဲပေါ့ဧရွှေမုံကိုဝေငှတဲ့သဘောပါပဲ ငါကြတဲ့လောက်တော့ရွှေမုံကလည်းလူချင်းချင်းမအား၏ဟုတ်လားကျေးဦးရဲ့လူချင်းချင်းမို့၏တောင်းကိုကြိုက်တာတွေအပုံဟွာကိုတော့မကန်းကြဘူးမမြတ်ဝင်းကြတာမိတ်အိမ်ကန်ရဲ့ရွှေမုံကကိုတော့လည်းက ਾਇ ရတောင်းလည်းရဆိုတော့ဘဝလှပြီလို့တွတ်နေမှာပေါ့၏ဟွန်းဥပန်းရောက်ရောက်ဖောင်းရောက်ရောက်ပါကျေးဦးရဲ့ဖြစ်ရပေါ်မြတောင်းတို့ဈေးကောင်းလာပြီလား၏အဲ့ဒီညာကမိတ်အိမ်ကန်ရှင်ကအနာဟောင်းကပြဲကြွားလာခဲ့တယ် ကြည်တော်ဆန်ရီကသူ့ကိုလူပိုလ်လေးမှာအရှက်ခွဲခဲ့တယ်။သူသားနဲ့စွဆွဲခဲ့တယ်။ကြည်တော်သားကမလောက်ဆံမရှိတာ။မိတ်ကံကတောင်းအကိုမှတ်မမလားလို့ခြေပါခဲ့တယ်။အခုတော့ဘာပဲပြောပြောပါအီး။ငါသားကရွာ၏ကွန်းတော်ကွိုင်းနဲ့ညာသား၏ညီသားတင်ကြီးလို့လို့ကြီးလို့လို့ပါလို့မြားစူချင်းရောလား။ရှင်မငှာတော့ကွ။ကွန်းတော်လည်းက ਾਇ ရ်တောင်းလည်းရဘောအလှပြည်လား။တောင်းကလည်းမထူးပါ။ရောက် जा တင်မဲ့အစ်စ်တန်သူပဲ။ အခုတော့ဒီတုံးသားဆောင်တော့ဖိုခုံလောက်ဖြစ်ရပြီဒီဖိုခုံလောက်တွင်ကမိတောက်တွေတော့တင်းကြီးကြီးတောက်လွန်ကြတော့မယ်ဒါပေတိမဲအိမ်ကရင်တို့ရကမင်းကလေးတွေကမြကို့ရကကို့လူပြိုလှည့်ဥကြရတာနဲ့စီစုံပုတ်တို့လိုမျိုးလဲနေကြရတာကြည့်ပါအီးနွားမယာခလောက်မိသင်ဆန်းရုံနေတော့နှမ်းမတို့မထွက်ဘူးမဲအိမ်ကရဲ့ညီအစ်အောင်းရတာပြူရင်ပညာတတ်လူရည်တတ်မျိုးသားကိုမှမမှားအီးညီယောက်ကတော်သားနဲ့ညာရမယုတ်မဟုတ်ဘူး ກະດોຊ ོས་ ແຫ່ຈິວສະການຈາတော့ແມ່ອິກັນກະໂຕໄສດັນແລະຕັດໆແຈຈາໃນແត្រ່ວຍິນແລະນື້ວ້າຍາລະນ້ວມຍາຄຫຼောက်ມິຕັນສາຍຸນແລະຫນ້ານບໍ່ມົດຖັບບໍ່ແລະຈິວບອກຈິນາແມ່ອິກັນທີ່ໄປບໍລິກົ້ນົາກາຍກະຕະຖີດາໄປຢາຢາຕະຖີດາກະກົ້ນົາກາຍແມ່ຢູ່ຢູ່ກົໂລໂຕລູລູຈິນດົ່ງຍຶດົ່ງຍຶດມາເບ້ລຸໂຊໂລຈິນຫມົກຫຼາຈິວເມນະກະເລກູແມ່ອິກັນກະງຶດຈິເນກະເດອືມຈິວເ ય ຍີ້ແລະຍີຊາເນຫມົກຫຼາ အခြေေဆိုရာဆန်းတော့အဆန်းသားကျေးဥကိုထုံမေးခြင်းပဲလေမမီးရဲ့ခမညာကရှက်ရှာလိုက်မိကျေးဥနဲ့ဖိုးထုတ်တို့တော်မှာအချင်းဆိုရာကိုရှာတွေ့ခဲ့ကြပြီမြို့သားတော်မြုံမယောဇီနဲ့ကျေးဥရဲ့ခေါင်းနောက်သားနဲ့ထုံတဲ့ရစပုတ်ရှုံနေရပါုံမဲဤကျေးဥပြောခဲ့ပုတဲ့စကားကိုဆိုလိုက်တော့ကျေးဥကရီတယ်နှစ်ယောက်သားငြိမ်သွားတော့လေကိုတွဲရင်းနဲ့ကိုပေါ်1942ခုနှစ်20မိုင်1303ခုပြတော်တဘိုးရဲလား ဆောင်ရတီကခရိုင်းနှစ်တို့ထပို့ပြီးတော့အိမ်လုံးလာပါရီမရိကန်တို့ခြံဝင်းပေါမှာတိုးကြီးထနေတဲ့ဂောသဇင်ယုံကြီးကဖွဖွေးလှုံအောင်ပွင့်နေတယ်။မရိကန်တရားမနက်စောစောကလေးကဂောသဇင်ခက်တီချိုးကဖျားတင်နေ။တနင်္ဂါးရီချိန်ကလေးလုပြီးစည်လုံးတော်ိုက်မှာဂောသဇင်ပန်းနီဝင်းရီအောင်လို့ပန်းထားလိုက်တယ်။ဖြစ်တဲ့ရေမောင်းညီလက်ရှိကလေးကိုအပေါ်ကထအပ်ပြီးရကန်းယုံပက်ကူခဲ့တယ်။ဆောင်းသိနဲ့ပေါ်ချင်းဆိုတော့အိမ်ရှိလူကအ aya နာယာတွေမရှိကြ။ တော်တဲ့သီးနဲ့သိမ်းသွသွားသူကသွား၊ထမင်းချက်သူကချက်၊ရကန်းကတ်သူကခန့်၊မဲ့ကန်ကိုယ်တိုင်းတော်မှာရကန်းနှံစင်ပြီးအထယ်ရီအကွက်ဆန်းထွင်ကရက်ကြည်နေမိပါရဲ့။အဲ့ဒီချိန်မှာပဲအင်းရှိကိုခလက်တစီထိုးရက်သွားကလှမ်းအံပြူတံကိုကြားလိုက်ရတယ်။အင်းဝါကိုလှည့်ဆိုင်တာနဲ့ဖိုကူကဝင်းတကားကြီးကိုပြေးဝင်မိတယ်။မြင်းချက်မြွက်ကဆရာကြီးဥပခင်ဆရာလေးကိုပြေးသိမ်းတဲ့တူအဲ့တဲ့နှစ်ယောက်တို့ကိုလှမ်းမြင်လိုက်တော့မဲ့ကန်ကအံဝဝနာဖြစ်သွားရပါရဲ့။ သွားကြပါရှင့်ဆရာလေးတို့ကိုမျိုနေကြတာပါဖို့ကူလှဲဝိုင်းဖြူစံနွားတွေကိုတပိရိအိမ်မှချီအစာကျွေးလိုက်တော့အမေပိုင်းယောက်ကဧဒယ်ရီကိုစီကျူတယ်ဧဒယ်ရီရောက်လာတာကြောင့်မဲ့ကန်တို့အိမ်ကြီးမှာလှုပ်လှုပ်ရွရရှိလာခဲ့တယ်ဥဒထန်ကကိုဖုံးွေကိုဟင်းရံအရှာခမ်းလိုက်တယ်မလောင်နဲ့ကျေကူတို့ကအိမ်ရောက်တဲ့ကနေချင်းနဲ့ချက်မှကော်စော်ခင်းကောင်းနဲ့အညာဆောင်တီခြပေးကြတယ်ခရီးခွေကလာကြတဲ့ဧဒယ်ရီခြေစင်းလဲလို့အနိုင်ယူနိုင်မှုဖြစ်တယ် ရှင်နေပွဲကွန်စီလက်ဖက်စုံတဲခင်းကြတယ်ဆရာကြီးတို့ကစောင်းစောင်းကောင်မ၁000နားပြားနဲ့ကြီတော်ကုန်းကိုစကူကြမယ်လို့ဆိုတယ်ကြီတော်ကုန်းကအเจ้าမဆရာမရှိတော့တာကြောင့်ကိုပြင်းသိန်းကိုအဝင်ပြရအောင်မင်းလို့ဆိုပါတယ်အဝင်ပြပြပေါ်ဆရာကြီးရဲ့စောင်းစောင်းကောင်ရောက်တော့တဲရတော့တဲစီခြင်းပါတယ်ကျို့တို့ကလည်းအိတ်ဝခြင်းလိုက်ခြင်းပါသေးတယ်ဆရာကြီးရဲ့အချိန်ကြီးကတနည်းရွေတနည်းငွေဖြစ်နေပါတယ်တကြီးမင်းရဲ့အခုကတကယ်အချက်တကြီးစိုက်နေပါပြီ ကျွန်တော်တို့လုံနေတဲ့နိုင်ငံကြီးကတပါသာသို့တလိုခွင့်ကလေးပြုံးတော့ပညာရေးကိုအခြေချထားလိုက်ဖို့ပါပဲအင်းခေကလာအခြေအနေကတော့ယောဂအမှုပွဲစားပြောသလောက်ကရန်ကုန်မြို့ကိုဂျပန်ကဘုံးကျဲသို့တလိုလိုဟုတ်ကဲ့လားဆရာကြီးရဲ့ဟုတ်ပါတယ်ခမရနှစ်ကုံကနီးမှပဲဘုံးကခဲလိုက်တာလူတွေထောင်းစီတည်ကြတာပဲဂျပန်လူကြီးကအစည်းအိမ်တရားကြောပါရည်ရက်စွာပဲဟာဒါနဲ့မောင်မြတ်သားတယောက်ကဘာတဲ့နည်းများကြားပါတယ်ဆရာကြီးရဲ့ ဒီမီးကုန်းကတော့ဆီယလေးကိုပြသိန်းကဝင်ပြေးပါရတယ်။တကင်မြတ်တာနေကောင်းပါရဲ့။လလော့စဲတော့ရံကမရောက်နေပါရဲ့ဦးမေခင်မြ။မဲ့ကံကကတော့ကိုပြသိန်းတို့ចောင်းလာဖွင့်တာကိုဝမ်းသာတယ်လို့။ဒီအရីမှာကိုပြသိန်းရှိနေတော့មកကိုတွေ့ရင်လည်းပြောနေခဲ့တယ်။ဧည့်သည်တွေအတွက်ထမင်းခူးခက်ကျွေးရတာကိုပဲမမောနိုင်မရှိနေခဲ့ပါរី။ကိုပြသိန်းကလက်ထွက်စီတော့မဲ့ကံကိုယ်တိုင်យាងလာပေးတယ်။အတွင်းမှာစကားသံတွေညံ့နေတာကြောင့်မဲ့ကံကပြောချင်တဲ့စကားကိုခတ်တုတုပြောလိုက်တယ်။ ကိုပြေသိန်းဒီတစ်ခေါက်ကြားလိုက်တာကိုပြေသိန်းရမိတ်ကံပြင်တရိရိရှားနေတာကိုပြေသိန်းကမိတ်ကံကိုတစ်ချက်စိုက်ကြည့်ကာပြောပြရဲလက်တုပ်ပွားနဲ့လက်ကိုတုပ်ပြီးမိတ်ကံကိုပြန်ပြီးတယ်မိတ်ကံကလက်တုပ်ပွားလှမ်းယူမှာကိုပြေသိန်းကတိုက်ပေါ်ကစားရိတ်ရော့ထက်ပြလိုက်တယ်။စားကစားရီပါပဲမင်းလေခောက်ကျိုးခောက်ထားလိုက်တာကျိမွးနေနေပြီ။တကင်းမြတ်တာပြလိုက်တာပါမိတ်ကံမိတ်ကံလည်းထဲပဲထဲပါတဲ့လူကျုံနဲ့ယောက်လာတဲ့စားပါ ကျွန်တော်လည်းထဲမှာနည်းနည်းကြာသွားတယ်။မိတ်ကံကအကိုစီကစားဆိုတော့ဝမ်းသာသွားတယ်။ပြီးတော့မိတ်ကံလည်းသည်ပဲထဲပါဆိုတော့ကဘာသဘောပါလဲ။အကိုတို့အဖွဲ့အတွက်အလုက္ခဏာများလား။ကိုပြေသိန်းတို့ဧည့်သည်တွေကကြည်လောကုံးရွှေမဲစီကိုကုဘုထွက်သွားကြတော့မိတ်ကံကအပေါ်ဒက်ကိုပြေးတက်ခဲ့တယ်။စိုင်းကိုဖွင့်လိုက်တော့စားကဗလာစားရဲနဲ့ရေးထားတဲ့စာ။များများလေးရေးမထားဒါပေမဲ့ဒီနည်းနည်းကလေးတော့စာတို့ကလေးကပဲမိတ်ကံရှင်ကို တဒိတ်တိတ်ခုန်တိုးနေတယ်။စပတ်ပြီးတဲ့ကောင်မှာမိုင်ကန်မျက်နှာမှာရှက်ချင်းကြောက်ချင်းထူပူချင်းအံဝချင်းဝမ်းသာချင်းနဲ့ဝမ်းနေချင်းစတဲ့ခံစားမှုပေါင်းများစွာကချီအောင်စို့ထွက်ခဲ့ထားတဲ့ပြမွားလိုမျိုးအယောင်သွေးစုံတို့ကလှိုက်၍လှိုက်၍တက်လာနေပါတယ်။1304ခုပထမဝါဆိုလဆုတ်၄ရက်နှမာကလေးမိုင်ကန်အကုံမမြတ်တာဆိုင်းလိုက်ပါတယ်။ဒီစာကိုတော့နှမာကလေးသာဖတ်ဖို့အမှာလိုက်ပါတယ်။အကုံမ စာများများရေးပွရလေအခွင့်မသားတဲ့အတွက်လူရင်းကိုယ်သားရေးလိုက်ပါလေနှမကလေးကကြောက်စားတာကိုမြင်လို့ဤအကိုကမရင်မဖြစ်ရေးလိုက်တယ်လို့ပဲမှတ်ပါတော့နှမကလေးကအရရောက်ပြီးနှစ်ဆကျော်အရွယ်ကမိကလေးတယောက်အတွက်အခါလေးမီလို့ဆိုနိုင်ပြီကဲကာကာလာအလျောက်ရောအသက်အရွယ်ရကြပြီဖြစ်တဲ့မိ봐တွေတွက်ပါအကိုမျိုးမျိုးစဉ်းစားပြီးမှရေးလိုက်တယ်လို့သာမှတ်ပါလိမ့်နှမကလေးအိမ်အောင်ပြုတ်ပါအထူးပြောလိုတာက မောင်မေသိန်းကအနှမာကလေးကိုမေတ္တာရှိနေကြောင်သူ့ရဲ့ပြောစကားတွေအရအကိုရိမ့်မီနေပြီဖြစ်တယ်။မောင်ပြေသိန်းကမျိုးရိုးဇာတိဇာတိတာနဲ့မိကုံဖကုံရှိတဲ့အမျိုးကောင်းသားပညာတတ်ဖြစ်လို့အကိုအနေနဲ့လည်းသဘောတမီပါရဲ့။နိုင်ငံရေးအရအကိုနဲ့မတူတာရှိတူတာရှိဆိုပေမဲ့ဖြောင့်မတ်သူတို့ဖြစ်အကိုယုံကြည်လေးရှိပါရဲ့။ဒီစားကနှမာကလေးကံအတွက်စံအောင်စမ်းနေပါလိမ့်မယ်။ဒါပေမဲ့လောကနိယာမသာဖြစ်လို့ အထူးရွှံ့စရာမရှိကံကလေးရဲ့နောက်ရည်အတွက်ပြောရတာဖြစ်ပါရဲ့ကျမချမ်းသာပါစေအကိုမောင်မြတ်သာစကြင်အကိုလောလောဆယ်ပြင်မနာမျိုးမှာရှိနေပါတယ်မကြမီတော့တွေ့နိုင်မယ်ထင်ပါတယ်မိန်ကန်ကစာရွက်ကလေးကိုရောနွမ်းရီပါလှရပြီးဖြစ်တဲ့စာရီဟောင်းကလေးကိုပါငေးကြည့်နေကြတယ်စာဖတ်ကစာရောကတော့မိန်ကန်ကမျက်နှာမထားတဲ့ကေအကိုမောင်မြတ်သာကိုမမြင်ရပါပဲလို့ရရှိနေမိကြတယ်ရှက်ချင်းတဲ့သူကြောက်ချင်းထူပူချင်းအံဝင်ချင်း ဝမ်းသာတယ်လို့ဝမ်းနဲ့တယ်လို့ခန်းဆားရတာတွေကဒီပိုင်းနဲ့ခန်းဆားနေကြရတယ်။အကူနဲ့မိုင်းကန်တို့မန္တမအဖိုးကံကောင်းတယ်လို့ဆိုရပါမယ်။အဖေကလည်းသူသားမို့အမေကလည်းသူသမီးမို့ဆိုတာမျိုးမရှိ။အဖေတို့အမေကွဲမန္တမဆိုပေမဲ့မောင်ရင်းနှမတွေပမာငယ်စဉ်ကလေးကမိုင်းကန်ကိုအလိုလိုက်ခဲ့တယ်။ချစ်ရှာခဲ့တယ်။မိုင်းကန်နဲ့အသက်ချင်းကွာတော့ဒုက္တူပံပက်ကစားခဲ့ရတော်မျိုးမရှိပေမဲ့နှမကလေးလူချင်းတော်မှန်သမျှမျက်နှာတစ်စအမအညှို့မခံငယ် တခါက <West> ားဝိုင်းတိုက်စီယုဆက်မှာပေါန့်နေတဲ့ပုံညက်ပင်းမျိုးကလေးမှာပုံညက်ပန်းนี่အစုံလိုက်ခဲလိုက်ဖူးဖိလှုပ်လျက်ရှိရာမိတ်ကံကပန်းတွေကိုမော့ကြည့်ရင်းနဲ့ခုံစခုံစဖြစ်နေကြတယ်။ဒီပင်ကလေးကဒီနေ့မှပန်းစပြူလာဖြစ်တယ်။မိတ်ကံကပုံညက်ပန်းนี่လိုချင်တာကြောင့်အကိုကိုခူးပိဖို့ပူးစားခဲတယ်။အကိုကသူ့ရဲ့အရံမှာသူ့ရွယ်နဲ့တက်ခူးရင်ခူးဝါတက်ကျူနဲ့ကျူရင်ကျူပုံညက်ပန်းนี่အခိုင်နဲ့ရနိုင်ပေမဲ့ မိုင်ကန်အတွက်ကတော့မြင်လုံးနေတယ်။အပင်ကတိတ်ကြီးလာတော့မဟုတ်။ပင်စီလုံကတော့လက်တွင်းတဆုတ်တင်းရင်းလောက်သာရှိတဲ့ပင်။ကံကလေးကဘဏကိုင်းလိုချင်တာတော့တပင်လုံးလိုချင်တာ။ရစီမေဗျာ။သိ့မကြပါ။ကံကလေးရေးပန်းဒီလာကူးလဲတော့လို့အော်တာကြောင့်မိုင်ကန်ကပြေးလာခဲ့တယ်။အကိုလူသူကပုံညက်ပင်ကြီးကိုပြရရင်နဲ့တပင်လုံးခူးပီတော့ဗျာတဲ့။ဟုတ်ပါ။ပုံညက်တပင်လုံးခူးစမ်းပါလိ။ဒါပေမဲ့ပင်က ပင်စီကလည်းခေါလဲထားတာကြောင့်ဂျွန်ໂດမကွန်မိကေကကြများပန်းနစ်ခွင်းရင်နဲ့ကျุจุပေါင်းငွေရပါတယ်အကူကလည်းအကူအဖေလဲခိုင်းတာမှမဟုတ်တာချီလို့နှောင်းနေဘလို့လို့ပြ่นတော့မှလည်းလို့ဟောပြကံကလေးပဲတပင်လုံးလုံချင်လို့ဆိုဒီနည်းပဲရှိတာဗျဒီတော့ကကိုကိုအဖေဆူရလဲမှတ်မိတယ်နှမကိုဒီလအလိုလိုက်ရပါမလားလို့စရာဖြစ်တယ်အကူကတော့ခန်းအေးပဲသူ့လို့ဆရာရှိတာလှုပ်ပေးရလို့ဝမ်းသာတဲ့ပုံဖန်းနေကလေး နောက်တစ်ခါတော့မန်ကန်ကခြံနားမှာရှိတဲ့ဆတဲ့ပူးယုံကြီးကိုပြရင်ဦးလယ်အောင်ပွင့်နေကြတဲ့ဆတဲ့ပူးဘတ်နေတပိန်လုံးလို့ခြင်းတယ်လို့ပူဇော်လိုက်တယ်။ဆတဲ့ပူးယုံကြီးကယုံကြီးကြီးလာတာဖြစ်လို့မရနိုင်မဲ့သိ၍ပူဇော်တာဖြစ်တယ်။ဒီတခါတော့ကိုကစာမန်းသိလို့ပဲလားတကယ်ပြောတာပဲလားမသိလင်းနေတဲ့စကားတခုဆိုခဲ့တယ်။ဒီစကားကိုမန်ကန်ကဒီရွယ်ထိမမင်းကံကလေးဒီဆတဲ့ပူးယုံကြီးတော့မခုပြရစေနဲ့ကံကလေးဟာ မေပိုင်းအောင်ပြောမှုတဲ့ဒီပင်ကမဘွင့်တာနှစ်တန်းကြပြီးတဲ့ကံကလေးမွေးတဲ့ညကမှာထူးထူးဆန်းဆန်းပွင့်တာတဲ့ဒီဆက်တပူးရုံနဲ့ကံကလေးတို့ချင်းလက်ပြဆက်နေတာလို့ပြောမှုတဲ့လက်ပြဆက်တဲ့ဆိုတာဘာလဲကိုရဲ့ဒီမေကုန်းကမေတော့အကိုမောမြတ်တာကတွေ့သားခဲ့တယ်။ရှင်းပြရမယ်စက္ကလုံးကိုရွေးနေရလဲဖြစ်နိုင်နေမေကံကဇုံမေတော့မှတလုံးချင်းပြေတော့တယ်လက်ပြချင်းဆက်နေတဲ့ဆိုတာအသက်ချင်းဆက်နေတယ်လို့ပြောတာပေါ့ အကူရဲ့စကားကြောင့်မိတ်ကံတော်မှထိတ်လန့်သွားခဲ့ရတယ်။အကူကသူနားလေတဲ့လောက်ပြောလိုက်တာဆိုပေသည့်ကြောင်မ ्या ပင်ကြောက်เสียမို့လား။မိတ်ကံကလည်းခုနှစ်နှစ်ရှိနေသမိဆိုတော့ဒီစကားကိုမလောက်ကိုမရရည်။မလောက်ကဟဲ့ကြောင်ကြီးစီအောင်မောမြေတာကတော့လုပ်ကြရမင်း။အဲ့ဒီလိုဆိုလာတော့လည်းပြီးသွားခဲ့တယ်။အကူတော်လည်းဒါတွေစဉ်းစားရတာကတော့ရေးစီယာလိုလိုလှမ်းစီယာလိုလိုဖြစ်ရပါတယ်။အကူငယ်ငယ်ကမိတ်ကံအတွက်ဖတ်စိန်းကုန်းတော်ကလေးချိုးပေးဘူးတာနဲ့တရည်ရပါတယ်။ အမေကချက်ချင်းဆိုသလိုဖဲရှားပြစ်လိုက်တာကောအတွေးတွေကဖဆင်းကုန်းနောက်စီရောက်ရပြန်တော့ရွှေမုံတို့တောင်းတို့ဘက်ကူရပြန်နေဒီလိုဆိုပြန်တော့ကုပြသိန်းကခေါင်းထဲဝင်လာပြန်နေစတပူပွင့်ကလေးနားပတ်ပြားစီစွထားခဲ့သူမဟုတ်လားအကုမုံမြတ်တာငယ်ငယ်ကပြောခဲ့ဖူးသလိုဒီစတပူပွင့်ကမိတ်ကံနဲ့လက်ပြချင်းဆက်နေတာသိကြရင်တော့မိတ်ကံပြတဲ့စတပူပန်းနားနဘတ်ဝင်းအောင်တော့ပံမာတော့ကုပြသိန်းရဲ့ အတွေးဒီကကြရောက်ခဲ့ရဲ့ဗရင်းဝကတိုးနေလေကြောင့်အခုရေးပြီးလိုက်တဲ့ဆောင်ရဲနဲ့ဆိုင်ကလေးကတစက်စက်တိုးနေတယ်။မဲ့ငံယူနေကောမတွူပါတလက်လက်ခုံလျက်ရှိပါတယ်အခုဇာထဲမှာခိတ်ခါကလည်းမကောင်းမှုတဲ့အဖေတို့မိတို့ကလည်းအရွယ်ရကြပြီတဲ့အခုရေးတာမှန်ပါလိမ့်အဖေက90ကျော်ပြီအမေပိုင်းုံလည်း60ကျော်ရှာပြီကြမ်းကြမ်းမမရှိကြလို့သာရရေးရွှယ်ရီဆောင်ရဲနိုင်ကြတာပေါ့လားလည်းလှုပ်ကိုင်းလို့တဲကော အဖေတို့မေတို့ကမပါနိုင်ကြရှာတော့တိန်တို့ရှိသည်မျာလုပ်ငန်းဝဝမိန်ကန်ကပဲတက္ကစီဝင်လို့နေကြရတာကြပြီမိန်ကန်ကအကိုရေးပြလိုက်တဲ့စာရွက်စဲကိုပြန်ကြည့်တယ်။1300လေးကိုပရမဝါဇူလာဆုပ်၄ယန်းခဏိဘာနေပါလိမိန်ကန်ကမြင်းကြံကဝင်လာတဲ့ပြက်ကနေကိုထကြည့်တယ်။ဒုတိယဝါဇူလာဆန်းဆက်ရဲ့နံပါတ်ကြော်ကြော်အောင်ရှာခဲ့ပြီအကိုကတော့ပြင်မနာမှလို့ဆိုတယ်။ပြင်မနာဆိုတာကတော့ဘယ်မှာပါလဲအဝေးကြီးလားမိန်ကန်က ສາວແວກກໍປ່ຽນຂောက်,ໄຊຍນ້ຳງາລີແແລະປ່ຽນແທນຜູ້ໄຊກູປີມາ,ຕັກຂောက်ປ່ຽນຫມົດແດ່.ດິດທະກົ້ງແນຊູ່ເຊົ້າຂောက်ແທນມະເນດໍປີ້.ອະກູກໍດີສາໂອ,ບໍ່ພິດລູຍີດາບໍລະ.ອ້າຍນີ້ກາມໝາຍກັນ,ອິມໍກໍບໍ່ຊင်းພິດແກ.ດີສາກໍຍີຍຫະຈင်းຈ້າງກູຕາ,ຊື່ຊ້ານນິມິກແດ.ອະກູເຕັຍຊောက်ຍາແແລະນີ້ກາມມໍມະໃສມຍາໂອອິມາ,ຫນຶ່ງແຍກກູແດ.ມໍມະໃສມຍາໂອອິມາ,ຫນຶ່ງແຍກກູນິຍາແແລະໂກທັນກູ,ມາຍອິກັນນໍບໍ່ຕົ້ຍແຍກ အဖေကပြိပြိရည်နေကြဖို့ပြောထားခြင်းရောက်ဖြစ်ပါလိ။အကိုသုံးဆဲဖို့ငွေကြေးကလေးတော်မပေးလိုက်ရတော့ကိုမိတ်ကံကစိတ်မကောင်းဖြစ်ရပါလိ။အကိုကလူလုံးပြလိုက်ရင်မမစိန်များတို့ပေါ့ဒုက္ခရောက်ရမှာမဟုတ်လား။မမစိန်များတို့အိမ်မှာခੁနှီးရဆိုင်ကကြီးတော်ဆန်ရှီတို့နဲ့ဖြစ်ရတဲ့ပြဒနာတောင်းနဲ့ဖြစ်ရတဲ့ပြဒနာတွေအကိုကကြားသပုံရတဲ့ထင်ပါတယ်။မိန်းကလေးဆိုတာကဆံလွုံတော်လဲတကြားသာထင်ချယုံလွုံတော်လဲတအားထင်ခန့်စားရမှာမဟုတ်လား။ ချ िख င်စွလို့ငှက်ဝင်ဖို့လိုရေလိုင်းကြီးတိုင်းစီကျင်လုံးလည်းမပြတ်နိုင်မိန်းကလေးဆိုတာအနည်းမွှေ့ရသလိုအဝေးလဲကြာရပါတယ်ပြင်စင်းစားကြည့်တော့မိန်းကံမှာရည်စားမရှိအခြေဥ်အခြေပြားရင်လိုစိတ်ကူးကလေးရရလောက်အောင်လည်းမရှိခင်စီးတောင်ပိလျက်လေတွားခတ်တဲ့တည်းမြေဝဲကြီးလျက်ဖောက်သက်ခတ်တဲ့တည်းအမေတို့ပြောနေကြစကားတွေကအတ္ထပဲရှိတယ်မိန်းကလေးဆိုတာကယူမိတဲ့လင်းနဲ့ညားရတဲ့ဆိုကြတဲ့ကအခလင်းလို့ပေါ်တဲ့ ထာမတော်လေအကူကဖြစ်စေခြင်းနဲ့စုံအောင်တော့ကုပြသိန်းကကရုပ်ရည်ချ ए, ောမောသူပညာတတ်သူညှို့စုံမျိုးနာကြည်ပြယာသူဆိုတော့သူကကမိုင်းကန္တာအခြေဦးလို့ပြောမပမလားတဲဦးဖြစ်မှာတော့ရေးနဲ့လည်းမကင်းနိုင်မိနဲ့လည်းမကင်းနိုင်ဒါပေမဲ့မိုင်းကန်မှာစိတ်ကူးတွေရှိတယ်။ရွှေချောတာမချောတာထက်အရေးကြီးတာကပညာတတ်ကြောင်းစရာဖြစ်နေခြင်းပဲကုပြသိန်းကိုသာလက်ခံလိုက်ရင်ဆရာတော်ဖြစ်ရဖို့တားရှိတယ်။ တနေ့လုံးတရအောင်ကလိစကြင်ညူရတဲ့เจ้าဆရာအဲ့ဒီเจ้าဆရာရဲ့ဇနီးကဆရာတော်ပေါဖတ်စိန်းကုန်းတော်ကန်ရတာနဲ့ရွာသားကိုယူလိုက်ရတဲ့ရွှေမုံဘွားထက်အตาကြီးသားဘုသာရှိတော်တယ်ဆိုပင်ဆိုပင်မဲ့လေမလန်းရမှာတော့ဒိဗေမရှိမိန်ကန်ကစကောကောင်းဝတော်ထူထားလိုက်ဖတ်လိုက်စင်းစားလိုက်နဲ့ဘယ်နည်းရှိမှန်းတော်မသိတော့အောက်ထက်ကိုစင်းလာတော့လူတန်တူတန်နေကြနေရတယ်ဘသူတွေများပါလဲဆရာကြီးနဲ့ရွာသားချုံ ဒီတကားတော့ဆရာကြီးကများမြင်မှာပါတော့သူမြင့်ကြီးကလည်းအဖေမြင့်ကြီးစိတ်မွန့်လို့ဥလာရုံမင်းအဖေနဲ့စကားလက်ဆောင်ချနေရမြင်လိုက်ရတော့နင်းနေတော့အံ့ဩရပါတယ်အဖေနဲ့ဆရာကြီးကပြားတလန့်တန်တလန့်မဟုတ်လားအခုတော့လက်ပတ်တည်းအလေချကားခေါင်းကြီးဆိုင်နေကြပြီအကြီးကြီးပုံလည်းရပါတယ်အမေနဲ့မလှအောင်တော့မရှိမိန့်ကန်စင်းလာတော့အဖေကလမ်းကြည့်တယ်ဧည့်သည်တွေအတွက်ကိုယ်စီယူနေကလေးချပါအောင်လို့ခန်းလိုက်တာဖြစ်တယ်မိန့်ကန်က ပြေဆုံးအောင်လို့အိတ်ခံပြီးတော့မှလူကြီးဝိုင်းနောက်ဝင်ထိုင်ရတယ်။အဲ့ဒါပဲတကြီးရဲ့အခုဟာကတတော်ကလေးကိုရှုပ်ထွေးစရာတွေဖြစ်နေပြီ။ကြုတ်ကအင်္ဂလိပ်ကိုလဲໃຊခဲ့တာမဟုတ်ဘူး။အခုဂျပန်ဆိုတာတွေကိုလဲໃຊစရာမရှိဘူး။အခုဟာကငကန်းတယ်လို့ငွေစွေရောက်လာတာမျိုးပဲ။ဒိဝရီယာမရောကြနဲ့ဗျို့။ဒါပြောခြင်းလို့လာခဲ့တာပဲ။ဆရာကြီးကကွန်တရယာရဆိုင်နဲ့စကားနာတတ်တယ်။အမေကန်ကရှာလာမကြည့်လာမှုခွဲလိုက်တော့ဆရာကြီးကိုစကားနှစ်လောက်ပြန်မရရီ။ ကျကြီးကခေတ်ကာလဂျီနရယ်မကောင်းတော့ကြောင်းရွာဒီမှာရွာကင်းတွေဖွဲကြဖို့လိုအပ်လာပြီဖြစ်ကြောင်းစူစီရိုးတွေက ਾਇ န်ပြီးအရေးအကြောင်းပြလိုက်ရင်တော့တန်ကြားကအောင်အချက်ပေးဖို့ကိစ္စတွေပါပြောပြနေကြတယ်။ဒီနေ့နေဆန်းကလေးကဒုတိယကမ္ဘာစစ်ချိန်နေကပုံစုံးလာတယ်ပါပါတယ်။ဗီယန်ရေးတပ်များတိုင်းမီတောင်ပတ်စစ်ကဝင်နေပြီဆိုရတယ်ပါပါတယ်။ဂျပန်တပ်တွေဝင်လာချိန်မှာအင်္ဂလိပ်တပ်တွေကရန်ကုန်မြို့ကနေဆုတ်ခွာနေကြတယ်ပါပါတယ်။အင်္ဂလိပ်ကစစ်ဆုတ်တာ ဂျေယိုစုတ်တာမဘူးငါမျိုးရဲမျိုးတွေကိုဖြက်စီးပြီးမှစောက်ကြတာတဲ့ဂျပန်ကလည်းထပိုင်းကိုတက်လာပြီးတဲ့အင်္ဂလိပ်နဲ့ဂျပန်นี่ဂျုံတဲ့နေရာတိုက်နေကြတာပဲဂျပန်นี่ရှုံးလာပြီပေါ့အဲ့လိုလားဆရာကြီးအေးအေးကွဒီနေ့တပေါင်းလာထဲမှာရကောင်မစေယုံဖက်လိုက်ကြပြီမြမဘူရီပါတဲ့ဗျိုင်းရည်တက်တွေကလည်းဂျပန်နဲ့ပူပေါင်းပြီးတော့စစ်ထွက်နေကြတယ်အင်းဒီနေ့တချံပြီးမှဗျိုင်းရည်နဲ့အင်္ဂလိပ်စစ်တဲ့မိတ်ကြီးလည်းမတိုက်ကြတဲ့လေ အဲ့ဒါကဟုတ်ပါပြီ။မဲဂန်ကတော့ရွာတွေကိုရောက်လာနိုင်လို့လား။အင်းအခုနောက်ဆုံးရတဲ့သတင်းအရတော့ဂျပန်တွေကဗျာရင်တက်ကိုဖြတ်ပြီးဗျာရင်ဆိုတာကိုပြင်းမနာမှဖွင့်ဖို့လုံးနေကြတယ်။ပြင်းမနာဆိုတဲ့နာမည်ပါလာတော့မဲဂန်ကအခုကိုတည်းရလိုက်တယ်။အဲ့ဒီ BDA ဆိုတာမှများအခုလုံးလုံးနေလား။ BIA တို့ BDA တို့ဆိုတာကတော့ဗာလေ။အင်္ဂလိပ်ခေါ်ဝါတွေကိုမဲဂန်ကနာမလဲ။ဦးသန်းကတော့မြန်မာပြည်ကြောက်ကယူနိစန်းခွတ်တဲမှာ ထောင်ရည်းရဲ့လက်ပတ်ချောက်ယူကိုငင်းနေတာကလဲပြီးတခြားဘာတော်ခုံးမှလဲမပြောပွဲရှိနေပါရဲ့အင်းအခုခါဂျပန်ကျိဥချိုရဲ့အောင်းမှာပလေးတက်ဖွဲဖွဲထားပြီးပလေးတက်ဝင်ချင်းကြသူတွေကိုလဲခေါ်နေကြတယ်အင်းကျုပ်ထင်တာကတော့ဂျပန်ကတော့ရှင့်လိမ့်မယ်ထင်တာပဲဂိုင်ဂိုင်ကျုပ်ပြန်မေးတဲ့ကြီးကျုပ်တို့ရွာရီတော့အချင်းချင်းကြောက်ခဲ့ဖို့ပဲကျုပ်ကြားတော့တော့ဂျပန်တွေကအင်မတန်ရက်စက်တယ်ဗျဆရာကြီးလည်းကရွာလန့်ကုတ်ကွေရီမှာရထားတာဖြစ်ပြီး ဆရာကြီးဝင်လာတော့ကမိတ်ကံကလှည့်တဲ့မကြားလိုက်ရတာဖြစ်တယ်။ဆရာကြီးတို့ပြန်သွားတော့ဝင်းဝါသည့်မိတ်ကံလိုက်ပို့ပြီးပြန်ဝင်လာခဲ့တယ်။အဖေကတော့စောစောကတည်းညနေရရှိတယ်။မိတ်ကံကအဖေဘေးပြန်ထလိုက်တယ်။အဖေ့ကြီးကတော့စိတ်ချမ်းသာပုံမပေါ်။ဆရာကြီးကဘာရည်များပြောသားပါလဲ။မိတ်ကံကိုပြောပြတော့တိုင်းရင်းပြည်တွေသာဖြစ်လို့ဆောင်ချောင်းကုန်းနဲ့တော့တိတ်ကြီးဆိုင်လာတယ်မဆိုသာ။အခုလဲအင်္ဂလိပ်တွေဆုတ်သွားကြပြီတဲ့။ဂျပန်နေဝင်လာပြန်ပြီတဲ့။ မင်္ဂလိတ်ကိုမုံတိခဲ့တဲ့အကူမမေတ္တာတို့ကောဂျပန်ပြည်ကိုကြိုက်ကြရဲ့လားမိတ်ကံပါမှတော့တိလာတယ်မဟုတ်ဒါပေမဲ့တိုင်းရည်ပြည်ကခိုင်းလိုမဟုတ်တော့ကိုတော့မိတ်ကံကြီးစားမိပါရဲ့အဖေဂျပန်ပြည်ဆိုတာမိတ်ကံတို့ရွာတွေကိုရောက်လာနိုင်တဲ့ပေါ့ဟုတ်လားဖီရောက်ချိန်လဲရောက်နိုင်တာပေါ့သမီးရေသူများတိုင်းပြည်လာချိတ်ကြမှာတော့ပေါပေါတွေလိုမရဘူးပေါ့အေးအဖေဆိုရင်ဒါကဆရာကြီးပြောတဲ့စကားတခုပဲတကြီးတဲ့နယ်ကိုဂျပန်က အမုတ်လှုပ်လာနိုင်တဲ့တဲ့ဒါမှန်နေကွခက်တာကတခြားမှာသွားတာပြန်တော့လေမလုံးရင်မိကိုကြက်လျှောက်ဖြစ်မှာဆိုးရသေးတာကိုတနက်ကမဖြစ်လို့လေဖိရဲ့အင်္ဂလိပ်ကပေးတဲ့တနက်ကိုသမီးရဲ့ဒီတနက်ကထပါမှာစိုးမှာပေါ့ရွာကအမှုပွဲစားကြုံနေကမြို့ကသူဆရာရှင်နေအကုန်းနဲ့ရွက်ရအိုးချိုရီဝင်ဖို့လုံနေတဲ့တဲ့ပြီးကြတဲ့လားကဆက်ပြီးတော့ဂျပန်စိုးချိုရီဝင်ပြီလေတားပါနေအောင်စကားပြောနေကြတော့မှပဲ အမိပန်းယောက်နဲ့မလောက်လို့ပြန်လာကြတယ်။အမိပန်းယောက်ကဂျီရောဆာရီတို့ယဇ ාල ိရှိမတ်ကမောင်းသာအောင်နဲ့မရှိမုံတို့နောက်ပေါပီးကြချောင်းရေရလူကြီးသူမတွေကိုခေါ်ယူအသည့်ပွဲဘက်ကိုသွားတာဖြစ်ကြဥဒတာန်ကိုပြောပြနေတယ်။ဒါကလည်းစောင်းချောင်းကမှဓလိရှိတယ်။စစ်ဆက်ကြောင်းမြန်းချင်းကတော့ခေါက်ခေါက်ပိတ်ထားတဲ့လူကြီးဆောင်ရပါတက်ကြပေမဲ့လေမိင်္ဂလာပဲမခြင်းမမီတလားလောက်လူမှပြုတ်လို့တဲ့လူကြီးသူမအသည့်ပွဲမှာတော့ရွာကအထင်ကြီးရှိကြသူတွေကိုဖိတ်ကြားလို့ရှိကြတယ်။ ဒီလူပွဲမှာမိင်္ဂလာရက်ကိုပါချပြအသည်ပေးကြတဲ့ပြင်တက်နိုင်သူတွေကကော်ဖီချိုတိုက်ချွေးဧကန်တကြတယ်။မိတ်ကန်နဲ့ငါတို့ကော်ဖီချိုနှစ်ခွက်ဆင့်တော်လာခဲ့သေး၏။မြင်းကြံက노စီနဲ့အင်္ဂလိပ်ကော်ဖီမုံနေရေနှင်းနဲ့ရုံးမွေထားတာပါ၏။မိင်္ဂလာဆောင်ရက်ကဘရဲ့တဲ့တော့မလောက်ရဲ့။မိတ်ကန်ကမိင်္ဂလာဆောင်ပွဲရဲ့ကိုမေးလိုက်တာဖြစ်တယ်။သတင်းကြိုပြီးပါပါ၏အပုံကြီးလိုပါသေးတဲ့။ပတ်စံရှိတော့ထမိသားပေါ်ဘာလိုက်မတုံး။ ညီတယ်လည်းမဟုတ်ပါဘူးလောင်းရဲ့ကြောင်းမြတ်ဤတာကဝမ်ဝင်းခင်ကဆိုတော့ခမရများရွာကိုအသည်ပြိနောက်ကြတယ်ထင်မှာဆိုးရှာကြတာပါဤအသည်ပြိရတယ်ဟဲ့ဒီကာလာသားနဲ့ဒီကာလာသမီးမျက်ကြည့်ကြပါပီရဲ့လို့ရွာရဲ့ကဆော့ရှော့ကြပါအတ္တာပေါ့ဤရွာထုံးစံများအတိတ်ပဲရှိပဲရှိပါမလားဤမဲ့ကန်ကတော့အမိပြောနေရတွေတော့မကြမ်းမီတော့စိတ်တွေတပေါင်းမှဆူနေကြတယ်ဒီကုလုံးကငွေတွေကတချောင်းချွတ်လာတယ်လို့လဲတရှိန်ရှိန်စိုက်လျရရှိရင် အဖေကတော့သူခန်းကလေးတော့ဝင်သွားခဲ့ပြီ။မိတ်ကံလဲအိမ်မေါ်ကိုပြန်တက်လာခဲ့ရပါသေး။ရင်ကတော့လှိုင်းတံနေစဉ်ခေါင်းအောက်ကဆောက်ကိုပြန်ထုတ်ပြီးတော့ဖတ်မိပြန်နေ။ကုပြေသိင်သူကတော့မရောက်သွားပြန်မလား။မိတ်ကံကတော့မြည်တာရှိတာအခုမောမြတ်တာကတော့ရိပ်မိတဲ့တည်း။မိတ်ကံကလည်းရိပ်မိပါရဲ့နှုတ်ကဖွယ်မပြောသိပေမဲ့မျိုးလုံးနေတဲ့ကချစ်ရိတ်ချင်ွယ်တွေကိုမိတ်ကံတွေ့နေရပါသေး။ကြမ်းကြားလီကြောက်ကြဆိုတာ အပေါ်ရံပြားရီချွဲဝမ်းနဲ့တန်းကောင်းဆွေတဲ့ကုပြသိန်းကတော့အဲ့ဒါလိုမဟုတ်တန်ရပါကုပြသိန်းရဲ့လွမ်းလိုက်တာတော့ကျုပ်ကစပယ်ကောင်းတစ်ပွင့်သူတာမျိုးပါမိန်းကံကမျိုးလုံးနစ်ကိုမြိတ်ထားလိုက်တယ်မျက်စီထဲမှာတော့မြင်းကောင်ကိုကဆုံဆိုင်ဆီလာတဲ့ကုပြသိန်းညင်းခွာတန်းနီးညင်းခွာတန်းနီးဖုံတထောင်းထချင်နေတဲ့ဖုံလုံးကြီးတွေဖုံတထောင်းထချင်နေတဲ့ဖုံလုံးကြီးတွေ ဆောင်စားကုန်းရတာလန်းမှာဖုံတထောင်းနှောင်းထအောင်မောင်းသွားတဲ့ကားတစီကြောင့်ကိုတရွာလုံးကရရတန်ကြကြင်အထိပြောလို့ပဲမပြီးနိုင်ကြ။မိုင်ကန်တော်မှာအမေကလည်းပြည်စင်းကြည့်ကြရတယ်။ရွာလန်းတလန်းလုံးကရှင်ပြပွဲကြည့်တယ်လို့ကြည့်ကြတယ်။ဆောင်းချကုန်းမှာနေမဟုတ်ဘူး။အနောက်တန်းရွာတွေကပါဒီကအကြောင်းလှိုင်းလိုက်ထအောင်ပြောနေကြတယ်။ကားကမကြည့်လာပဲဒရောတော်မောင်းသွားခြင်းဖြစ်ပြီးတော့ရွာသူရွာသားတွေထွက်ကြည့်ကြကြမှာ။အတော်ဝဝကိုတော့မှရောက်နေပြီလို့ဆိုတယ်။ ငင်းဆန်ဆောင်ချန်းကုန်းလန်ကလှဲလန်းဆိုပေမဲ့ကားမလို့ရတဲ့မြင်မလန်းဖြစ်တယ်။အဲ့ဒီနေ့ကတစားမုန်းလာပြကြောနှစ်ရက်နေဖြစ်တယ်။ကားကဧမှုံကုတ်ကုန်းနေပါတော့ဘီလူမျက်နာကြည့်တာကြည့်တော့အလှန်ကလေးထိုးထားလိုက်သေးတာကားပေါ်မှာတော့စစ်ပလိတွေလားမသိဘူးနှစ်ယောက်ပါသွားတာအနောက်တဲကိုထိုးမှောက်သွားကြမြည်ဖုန်ကြီးပြန်ဝဲမှာဒုန်းတော့လိုက်တဲ့အတိုင်းပဲရောကျုပ်တွေတากသောင်းရောင်ပြမောင်းသွားတာကတယောက်တက်တက်ရဲ့မြွေနှစ်ဘက်ကဖက်လန်းဖက်လန်းနဲ့ တျောက်ကတော့မြတ်မှန်နေဗျအင်းနှာခမ်းမွေးပါတာကတျောက်ရဲ့ကျောက်ကနွားစာရဲကပြန်မြေထုံးကြီးနဲ့ပေါ့ကားပကလူတွေကကြောက်တောင်းအောင်မှပြုံးပြသွားသေးတာဗျဝေါကနဲ့ပြမှောင်းသွားတဲ့ကားကိုဘသူကမှกระโดวะပြိုင်ဆောင်တယ်လို့ချိုချိုတနေကជីနေခဲ့ကြတာမဟုတ်ထွက်ကြည့်ကြပြီးဆိုကြတဲ့ကဒီရဲ့ကျမ်းမှောင်းသွားတဲ့ကားကိုနောင်မီးကနီမှုံမှုံတော့သာမြင်လိုက်ရတာဖြစ်တယ်နှစ်ပေါင်းများစွာနေတိုင်းလာခဲ့ကြတဲ့ကာလာတချောင်းလုံးကားရင်လို့ တကဘူးမမလာခဲ့ဘူးတဲ့ဒီဘက်ရွာဒီကွကားတစီရောက်လာတာကလည်းထူးဆန်းနေပါလေမြို့ကအရောက်ပေါမရှိသူတွေကတော့ကားဆိုတာကိုမမြင်ဘူးတော့ဝိုးတဝါးတားနိုင်လာတယ်ဒါတကတော့အလှန်ထုတ်ထားတဲ့ကားမောင်ကုတ်ကုံဆိုတာကြီးကဘာသဘောနဲ့များဒေယောဒပအပြင်းတော်ရှိတာပါလေကားမကလူတွေကကဘသူတွေပါလဲဒီဘက်ရွာဒီမှာဘာကိစ္စတွေများရှိလို့ပါလဲမဲဟေကန်ကောင်အိမ်မော်ကနေစင်းကြည့်ခဲ့တယ်ဆိုပေမဲ့အရေးရောက်တော့မတွေ့လိုက်ရယ တင်နေကတော့အမျိုးမျိုးပဲဖြတ်သွားတဲ့ကားအချောင်းကိုပြောကြတာကစကားပိုရီစကားကားရီပါကြရီဒါပေမဲ့တေချာလာတဲ့သတင်းစကားကဒီကားကရွာလန်းကိုဖြမောင်းသွားပြီး၃ရက်လောက်ရှိမှရောက်ရှိလာခဲ့တယ်သတင်းကိုတေးဆောင်လာသူကအမှုပွဲစားကြော်တင်မင်းဖြစ်တယ်။ဂျပန်မာစတာရိကမြင်းချံမှာရုန်းဆိုင်ကြတာကိုဗျမြေတော်မှာလဲဂျပန်ရောက်ရှိတယ်စမိတ်ခုံမှာလဲရှိတယ်သူတို့ကတော့နီပေါမာစတာခေါ်ရတာတဲ့ဗျဂျပန်လူခေါ်တာလာလာမကိုမကြိုက်တာတဲ့ ပ้าမရကျွန်းရိုက်တာတဲ့ဗျကျွတ်တို့ရွာရဲ့ဘက်ကိုဖလာလုတော့တုံးပ้าရိုက်ဖို့လားကိုကျော်တင်ရဲ့ထွက်ပဝင်းပေါက်တွေလမ်း!=တရားတွေလမ်းဆုံလမ်းခွတွေကောင်လိုင်းကြည့်တာဗျနေပေါ်မာစတာရဲ့အာခမန့်လို့ဗျာဂျပန်ဆိုသူတွေကိုမမြင်လိုက်ကြရပေမဲ့ဂျပန်တို့ရဲ့တင်းငါတော့မကောင်းလားပါကြာကြည့်ပြောမင်းဆိုလေပြောစရာဇောင်းစောင်းကောက်တားလန့်ကိုဖျက်သွားခဲ့တဲ့ဂျပန်ကားကောကြတဲ့အဲ့ဒီမှုံကုတ်ကကားတစီရဲ့နောက်မှာဖုန်တွေကတလုံးလုံးထားချင်ရိုက်ခဲ့တယ်လို့ပဲ မရင်ကရဲ့ဘဝနောက်ပိုင်းမှာလဲအရိကားနဲ့အတူပတ်လာခဲ့တဲ့ဆိုရလာတဲ့ကဲဂျမာဖွန်လုံးကမစင်းနိုင်အောင်ရှိခဲ့ရပါတယ်။ရွာလန်းကိုကားတစ်စီးဖြတ်သွားခဲ့တဲ့နောက်တမက်နောက်ကြမှာတော့စောင်းစောင်းကုန်းရွာလန်းမှာဒုတိယအကြိမ်ထူဆန်းတဲ့အဖြစ်အပျက်တည်းရဲ့ကြောင့်ရပြန်ပါတယ်။အဲ့ဒီညကဒေဘိုရန်လာဆန်း73ရက်နာကစောင်းစောင်းကုန်းကောင်းကင်မှာထနေတာလည်းရှိတယ်။နာတာရက်ကူတာညရဲ့အလင်းရောင်ဖြင့်ညိုကြရတဲ့ကလေးတွေကတော့ထုံးစံအတိုင်းရွာလန်းမှာ ချွတ်ချွတ်ညံအောင်စော်ကားနေကြတယ်။ကိုရင်ရှိလမ်းပေါ်မှာဒါမှမဟုတ်ကိုရဝိုင်းတိုက်ကြကြဲတွေမှာအော်ဟစ်ပြင်းလွားကစားနေကြရဖြစ်တော့ လာရောက်အောင်မှာစောင်းချောင်းရွာကလေးရဲ့လာကအင်းများတဲ့ယာတီနဲ့လိုက်ဖက်အောင်ဝင်းပါနေလေတဲ့အဲ့ဒီချိန်မှာပဲကျေလောင်လာတဲ့တနက်တန်တစ်ချက်ကရွာရှိစီကအုံးကနေကြားလိုက်ရလေတဲ့အဲ့ဒီကပုတ်ပတ်ညံနေတဲ့လာရောက်အောင်ကရွာကလေးကလည်းချက်ချင်းဆုသလိုတိကနဲ့ညီသွက်သားလေးတွေတနက်တန်ကအေးဆက်တဲ့ညကိုကျေလောင်စွာနဲ့လှုပ်လိုက်တဲ့အတွက်ရွာသူရွာသားအလုံးကဒူလောဒူလောဖြစ်ကုန်ကြတယ်မဟေကန်နဲ့ကျေးဥတို့ရောလာရောက်ကြနေတဲ့အင်းရှိခွလတ်မှာထိုင်ကြရင်းနဲ့ ရွာတဲင်းရွာတဲင်းนี่ပြောနေကြခိုက်ဖြစ်တယ်။မိတ်ကံဘာတော့ဟဲ့မလောင်ကတော့ไอ้เน้กะပြิถွက်လာกาအမောင်းတကောမင်းလိုက်တယ်။တနတ်တန်ထင်းတဲ့တွေးလောင်ရဲ့ရွာရှိစုတကားကနေนี่มาမို့လာဘူးနော်เจ๊ฮู้ง้าစိတ်ထင်းดาပြောရရင်တော့ကိုပါกุนတို့ဝိုင်းတိုင်းหลอกกานี่มาဘသူကောင်มาလေတည်ๆช้าๆไม่ทีတော့ခန့်မញင်းดาကိုစိတ်ထင်းเน้กูดาမှန်းစနိုင်จายရည်မိုင်ကံကတော့ยွာกู vartheta ဝင်ပြီလို့တွက်လိုက်တယ်။ဖိုးจုံเน่ဖိုးกูတို့ญีโกเนียวกะ သားရှင်တက်စီကင်ကြရင်နဲ့ခြံတကားပဲပြေကအပြင်းကိုမြင်ရတော့ជីနေကြတယ်။မန်အေကန်နဲ့ကျေဥကအိမ်ပေါ်တက်ကိုတက်လာခဲ့ကြကတာလန်းရှိပတ်မျှကြည့်ကြတယ်။လာရောက်ကလည်းပြီးပါမှမရှိ။စော်ကစားနေကြတဲ့ခလီတန်တွေကတော့တစိုးတစီးမှမရှိကြတော့။အမိပိုင်းယောက်ကပါအပေါ်တက်တက်လာခဲ့ကဂျွာလန်းကိုជីနေခဲ့တယ်။သိမ့်မကြပါ။ကိုတရညံလောက်မှာတော့ဖြောဖြောမီတန်ကြီးကိုကြားရပြီ။အတန်ကညီလာတယ်။လမ်းမပေါ်ကို ကင်းတန်နဲ့ခြေဆောင်တယ်မျိုးဖြစ်တယ်။ဟဲ့ကျေကိုလှမ်းကြည့်စမ်းကလေးမျက်စိနဲ့ငါမျက်စိနဲ့တော့မမဲအုပ်ကြီးမြင်လားလို့ဟုတ်ပါအကြီးကြီးလူရဲတော့မနေမနော့ပါလား။ဗာမြလုံးကြဖို့ပါလိတော့။ဒါကလူတွေလဲဣတို့ရကားလား။ပြောတတ်ဘူးအကြီးရဲ့လူတွေမမဲလှုပ်နေတာမြင်တာပဲ။မဟေကံလည်းမြင်နေရပါရဲ့။ခြေဆောင်နေတဲ့တွေကမဟေကံရှင်ကိုနင်းနေကြတာလားထင်ရတယ်။ပြုတ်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 မဟေကံတို့ဘက်ကတော့မှနီးလာခဲ့ပြီ။ ရှင်ဆုံးမှာမြင်းစုတူတယောက်ပါလေအဲ့ဒီမြင်းတော်မှာတော့9ရောက်တည်းတည်းရှောက်လာကြတဲ့လူတန်းလူတန်းကတိတ်မရှိလာပဲနဲ့ညားမဲတိသားရယ်အမေဂျပန်နေစူတာနဲ့တူတဲ့ဘာလို့ကြတာပါလဲအနောက်ရာရိဘတ်သွားကြဖို့နဲ့တူတဲ့ဤဟုတ်ပါတော့ညာချင်းမင်းကြီးဟုတ်တယ်တော့ဂျပန်စစ်သားစူတာတွေဤမှာမိုင်းကန်နုကလီတမိပြောနေကြပါပဲစစ်ပနတ်တန်းတွင်ကြောင်းရာမိခုန်နေသလားမှတ်ရရယ်တိတ်တော့မကြရွာကလေးကပြန်လေတိတ်စိတ်သွားခဲတယ် လိုက်အောင်ကရွာကလေးကိုမြူဆွေနေသည်ပြီမြဲအတန်ဆုလို့ကလင်းကိုတန်းအောင်မရှိငိမ့်တချင်းကကြီးဆိုးလုံးမြဲ့တော့၆၆ဖို့တော့ကောင်းနေတယ်ထိုးနာကြတဲ့မိကွက်တီတောင်ငိမ့်ကုန် जा ပြီရွာတော်အောင်ဖျက်သွားကြတဲ့ဂျပန်စစ်တပ်ဆိုတာကိုလိုက်အောင်နဲ့မှာတွေ့ခဲ့ကြရပြီဆိုတော့ဘာမှမသိကြဘဲနဲ့ကြောက်လန့်နေကြကြရတယ်မဲအကန်ကအဖေ nlm မြူတနတ်ကိုဆက်ရောက်သွားကြရတယ်ရင်းွေတိတ်တိတ်ခုံရပါတယ်အရင်းညာကဖျက်ပြတ်ကဇောင်းစောင်းရွာကို တူရီယာကျင်းဆက်ခွာလိုက်တဲ့ညာလို့တော့ဆိုရတော့မေပြင်းထန်တဲ့စစ်ပနက်တန်နေနဲ့ဖျက်သွွားခဲ့တဲ့ဂျပန်တပ်စိတ်တစိတ်ကလောလောဆယ်ဘသူ့ကိုမှရံမြုပ်နေတာမရှိရွာကလေးကိုလည်းရှိတယ်လို့မထင်သူတို့လမ်းကြောင်းကြရာအတိုင်းသွားကြရုံသာဒါပေမဲ့အဲရီကာကငင်းကြံကိုပေါ်ဟုတ်ပြူပြီးငင်းကြံအရှိလက်အနောက်လက်တောင်နဲ့မြောင်းနဲ့ကြေးရီစီအရာပေါက်များလာခဲ့တယ်ကာကပြုတ်ပြက်ပြက်ဗစက်ပြဲပြဲမိကွက်တွေကမျက်လုံးပြူးပြူးပြပြရွာတွေကဒီကားကို တော်ဘလုကာလို့ခေါ်ကြပါလေ။ကြာလာတော့လေတော်ဘလုကာကိုစိတ်ဝင်စားနိုင်ကြတော့တော်ဘလုကာပေါ်မှာဂျပန်စစ်ဗိုလ်တွေပါလာတတ်တယ်လို့မြန်မာတယောက်စာနှစ်ယောက်စာလေကားနောက်မှာပါလာတတ်တယ်။တခါမှတော့ရွာကားအမှုဖွဲ့စားကြော်ရင်ကအခမ်းအနားပါလာခဲ့တယ်။ကြော်တင်ကဂျပန်စစ်ဗိုလ်ထက်တော်မှညနာကြည့်တင်လာပါသေးတယ်။ရွာကတော့မဲစလီကလက်ဖက်ထည်ဈေးတန်လာခြင်းလို့ပြောကြတယ်။ကြော်တင်လက်မောင်းမှာဂျပန်စာရေးထားတဲ့လက်ပတ်အနီးပတ်ထားတာကိုလည်းမြင်ကြရတယ် တော်ဘလူကာကရွာကိုအသေးစိတ်လိုက်ကြည့်တော့လေကြော်တင်မဲလိုက်ပြရည်ရွာစီရိုးတွေကိုပြရည်နေစိန်တွေကိုပြရည်ရွာဖုန်ကြီးကျောင်းကိုပြရည်ဖုန်ကြီးကျောင်းကိုဝင်တဲ့နေ့ကဂျပန်စစ်ဘုတ်ကဖဏမချုပ်ပဲကျောင်းမော်တက်လာခဲ့တာကိုရွာကမသိနေကြစကားကြုံရင်တော့တီတို့ပြောကြတယ်နေပါဦးကအမှုဝဲစားကြော်တင်ကဂျပန်နေနဲ့ဘလုံးလို့ပူးသားတယ်ဒီကောင်ကအင်္ဂလိပ်လိုမဟုတ်လားတို့ကိုလေအင်္ဂလိပ်ရဲလဲတရားရီသူပဲဟောခဲ့တာပဲဟာမသိဘူးဗျာ ငင်းချံဂျပန်ယုံကိုရောမြေလိုယုံကပါအရောက်ပေါအများရာကလက်မောင်းဒစိမ့်တစ်ခုရလာတာပဲဒီကောင်ကပဲကြီးရေစင်းပြအချိန်တိုင်းတော့ပွားလာတာပဲရွာသားတွေကကြဲကြဲပြောရကြတာမဟုတ်ဂျပန်နဲ့ပေါင်းရပါမလားဆိုတဲ့စိတ်နဲ့မကြည်မချမ်းဖြစ်ကြတာမဟုတ်တောင်းမောဖနှတ်စိရာကိုမတားရကောင်းလားဆိုတာကိုမခန့်ချင်းဖြစ်ကြတာဖြစ်တယ်။အခုလေဂျပန်စစ်ပိုရိကိုသူကပဲဦးဆောင်ကရွာရဲ့ပုံဝင်ချင်းကိုလိုက်ပြနေပြီ။ဘာသဘောများပါလဲ။ဆောင်ချံကရွာရင်းမဲလား တခြားရွာတွေကိုဒီလိုပဲလားဒီတဲ့ရင်တွေကိုမဲအိမ်ကငါကြတော့ရွာကဘု து မြမကောင်းကြအောင်မလဲလို့တွေးပူရတယ်။မနေ့တနေ့ကပဲအင်္ဂလိပ်အစိုးရကောင်းကြောင်ပြောခဲ့တယ်။အင်္ဂလိပ်လက်နက်တွေကောင်းကြောင်ပြောခဲ့တယ်။အခုတော့ဂျပန်စစ်တပ်နောက်ကတကောက်ကောက်လိုက်နေပြန်ပြီ။ဂျော်နီကတော့စိကြံကြံလေးပြီ။အဲ့ဒီနေ့ကအလွန်အကြီးတန်လာတဲ့အခွတ်တူကိုအမှုပွဲစားဂျော်နီကပဲစောင့်ကျန်းလာခဲ့တယ်။အဲ့ဒီမင်းနဲ့ကမင်းဆက်စားပြီးကြတာနဲ့ဆိုင်ရလုံငန်းဝင်ခဲ့ကြတယ်။ အမေပိုင်းအောင်နဲ့မလအောင်ကချက်ရီးပြုတ်ရေးထိမိကိစ္စလုံးပန်းနေကြခိုက်တယ်။မိန်ကန်ကတော့ရကန်းယုံနဲ့မှဒီရတဲ့မှာရှာရှာပပအထဲမှတွေရတာခဲ့တယ်။ငင်းချက်ပွဲစားကြီးကရောကရာလူကျုံနဲ့မကြီးစိတ်ွက်စင်ပစိုးထဲတရားမှားချလာတာကြောင့်မိန်ကန်တို့ရကန်းယုံမှာအလုပ်တွေများနေကြရကပြင်းပြအောင်လို့ပို့နိုင်လိုက်ပြီးဖြစ်ရာရကန်းသမားတွေကိုအနားပေးထားရခြင်းဖြစ်တယ်။ရကန်းသမားတွေအလုံးနာခိုင်းမိန်ကန်ရဲ့ဇေဦးက ရကန်းရုံတန်စီရဲဝင်ကြရတယ်တိုလီမုတ်ဆပြုတ်ဆပြင်းောင်းနေချီစာဟောင်းနီကအစပုံမြင့်နေအစုံတောင်စီအောင်လို့ရှင်းလင်းနေကြကြတယ်နှစ်ယောက်သားကကောင်းမောင်းကြီးကိုပေါန်းထားကြကလက်ရှိအင်ကြီးထူးကြီးကိုဝှထားကြပေမဲ့ပုံမြင့်နီကတော့တစ်ကိုယ်လုံးမှပေးပွားနေကြတယ်ဥဒထန်ကတော့သူမျိုးကြီးဆိုင်မွေကိုနင်းစာကျင်းနေတဲ့ဖုတ်ခွနဲ့တူရှိနေကြတယ်တကြီးတကြီးဥဒထန်ကျေလောင်မှကြော်လာတဲ့အတန်ကဝင်းဝါကိုကြော်ကရကန်းရုံနဲ့အထိရောက်လာကြတယ် မဲအီကန်ကလှလဆာလုတ်ကိုခနာရှရင်ဝင်းမကိုလှမ်းကြည့်လိုက်တယ်။လူသုံးလေးယောက်ဖုတ်ကတကသွားခွင့်လာလဲမြင်နေရတယ်။ရှေ့ဆုံးကဝင်လာသူကအမှုဝဲစားကိုကြောတယ်။လမမမာပြိနေပတ်ထားတာကြောင့်ရှုပ်ဝင်လာတာကတော့ခက်တင်နေဖြစ်နေတယ်။သူ့ရဲ့နာမတော့ဂျပန်စစ်ဗိုလ်နဲ့တူတူဖြစ်ပြီးတနက်ရှိကန်ဂျပန်စစ်သားနှစ်ယောက်ကဂျပန်စစ်ဗိုလ်ကိုရန်လျက်ဝင်လိုက်လာကြတယ်။မဲအီကန်ကကျူးကိုအတားအယားလက်ကပြကရခန်းစင်နောက်ဖွဲပေါက်စီက ဘဲမော်တိုက်ဘက်ကိုပြို့မျက်ရည်ပြလိုက်တယ်။ကြေးဥကလည်းအပါမဟိကန်ကမျက်ရည်ပြလိုက်တာနဲ့လက်ကနဲ့ပြောက်သွားခဲ့ပြီ။မဟိကန်ကလည်းဘဲမော်တိုက်ဘက်ကိုပြင်ဆင်လိုက်ချိန်မှာပဲအမှုပွဲစားကြော်တဲ့နိုင်ငံကိုကြားလိုက်ရတယ်။တကြီးကတော့ဘယောင်ဟောဒီမာစတာတွေကဒီကြီးနဲ့တွေ့ချင်တယ်လို့ပြောနေတယ်။တွေ့တာပေါ့ကွရှိပါသေးထိုင်ကြပါအောင်။ဘာများပါလဲမေါ်จอတင်ရဲ့မနှတ်တာမထိတ်တာကွ။အမေပွဲယောက်ကအတန်ကိုထိနေရည်ကပြန်ပြောလိုက်တာဖြစ်တယ်။ဒီချိန်မှာပဲမဟိကန်က ပင်းမော်တိုင်းဘက်ကိုအตาထွက်လာခဲ့တယ်။ဂျပန်စစ်သားနှစ်ယောက်ကမျက်စိအငိမ်နေကြတာမဟုတ်။တနံမာခွင်းနဲ့လက်ထက်ထားကြရင်မတင်ငေါပွဲရလှုံရှားမှုကိုလိုက်ရှာနေကြတဲ့ပမာ။ကျော်တင်းကဂျပန်စစ်ဘုတ်ကိုဓွားပန်းရုံချပိထားတဲ့ထိုင်ကောင်မာထိုင်နေတယ်။ဂျပန်စစ်ဘုတ်ကအယုတ်ကြီးတယုတ်လို့ခန်းစားမှုရှိတဲ့မျက်နာနဲ့တောင်းအောင်ကြီးထိုင်နာကလွဲပြီးအတတ်မထွက်။အဲ့ဒီချိန်မှာပဲဥဒထန်းကအင်းလေးကထွက်လာခဲ့တယ်။ဘာများလဲမောင်ကျော်တင်းရဲ့ချက်ကိုမေးဆိုသလားလို့ ဟုတ်တယ်ကျုပ်ကလည်းနေပေါ်မာစတာရိကတွေ့ကျင်တယ်ဆိုလို့အကျိုးဆောင်ပြေးရတာပါဗျကျုပ်တို့ရွာပေါ်အစစရာရာတတ်သူမချအောင်လုပ်နေရတာပါပဲဒီလိုဒီကြီးမှအင်္ဂလိပ်ကပေးထားတဲ့တနန့်ရှိတာကိုဒီကနေပေါ်မာစတာရိကပြန်သိမှုပြောနေတယ်ဥဒ္ဒထန်ကမျိုးစီမျက်နာပြတ်သွားခေတယ်ဆရာကြီးနာသတိပေးတဲ့အတိုင်းပါပဲအင်္ဂလိပ်ပေးတဲ့တနက်ကိုအเจ้าရှာလာကြပါပကောဂျပန်ကတနက်သိရင်အောင်ဥဒ္ဒထန်ဘကတနက်တကောင်ကလုပ်နေရလည်းမရှိ အခုဟာကဂျော်တင်လက်ထောက်ချလို့ဒါဂျပန်မိုတည်သွားတာပဲဖြစ်ရမယ်အသားရဲကလောက်ထက်တာကိုတော့အဆက်ဆက်ရောတစ်ကြီးနုံးလာခဲ့တူတရားဖို့တိမကန်ခြင်းပြီးတော့တနက်ကဒင်းပေါ်မလည်းမရှိတနက်ကိုစီတုပ်ထုတ်ပို့ပြီးပဲမော်တိုင်ကြော့လျှောက်တန်းမှာခွက်ထားခဲ့တယ်။အခုရှာခြင်းတမဆိုတော့လေရှာကြရုံဒီကြရင်ဂျော်တင်ကကျုပ်ဆိုတာကိုနန်းချင်းသုံးရကူနားချမြင်ကလရတယ်။ကြော့လီတကြီးကျုပ်တို့အချိန်မရဘူးခင်ပေါ်တကြီးကိုမဆယ်မလေးတက်လက်ရှိတာတော့တော်တယ်ရအောင်ပါ တနမရှိဘူးကအင်္ဂလိပ်တွေကပြန်ဆုံမယ်ဆိုတော့ပြန်အပ်ပါဆိုလို့အပ်လိုက်ရတယ်မင်းကကိုရွာသူရွာသားချင်းဂျပန်ခေါ်လိုက်ရတယ်လို့ကွာဂျပန်စကားကပါသွားတော့ဂျပန်စစ်ဘုကငါ့ခနဲ့မတက်ထားရတဲ့တော်တင်ကိုဂျပန်စကားနဲ့ပြန်မေးနေတယ်တော်တင်ကတော်တော်လက်လက်မရှိပေမဲ့မိချိုးမောင်ပြည့်ဂျပန်စကားနဲ့ပြန်ပြောနေတယ်ဂျပန်စစ်ဘုကပြန်ထိုင်နေကိုင်တကြီးကျုပ်ပြောကောင်းလို့တသက်သာသွားတယ်မှတ်ပါအသာတကြီးထုတ်ပေးလိုက်ပါဒါကြောင့်နောက်ဆုံးပြောတာပဲ တော ine, ်ပိုင so ်အေ einen, more more ာင <groans> ်ကမတက်ရရဲ့ရင်လည်းအချင်းတွေကိုအ깨ခတ်နေကြတယ်။မိုင်ကန်နဲ့ကျေဦးကပင်းမော်တိုင်အပေါ်တက်နားစာရီဖိမချအောင်ထိမ့်ထားတဲ့ဘလုံးတန်းညားကချောင်းစီနေကြတယ်။ကောင်းကောင်းတော့မမြင်အောင်အတန်တွေအလုံးကိုကြားနေရတယ်။ဂျပန်စစ်သားနှစ်ယောက်ကတနက်ကပိုင်းရင်နဲ့ဝိုင်းတိုက်ကိုလှက်ပက်ချနေကြတယ်။မိုင်ကန်တို့ရှေ့ရာပင်းမော်တိုင်ရှေ့မှာရပ်ကြရင်နဲ့ပတ်ဝန်းကျင်ကိုအ깨ခတ်နေကြတယ်။မိုင်ကန်တို့ရောမှမလှုပ်ရင်ဒါရောမှပင်းမော်မောင်ကလေးတွေကတိုးလဲလဲနဲ့ကြာနေပါလိမ့်။ हां मीनू गो गा အမှန်တာပြောနေတာပဲကွာငါမမမရှိတာဘယ်နဲ့လို့ပြရမှာလဲကွာမင်းတို့ရှားနိုင်သားပဲရှားကြလေကွာရှားလို့တွေ့ရင်တော့ခမ ्या မသက်တအောင်နော်တော့ပိုင်းယုံခမ ्या တို့ကျုပ်စေတနာနဲ့ပြောနေတာဗျနောက်မှကျုပ်ပြမတင်နဲ့မောင်ကျော်တင်သ ूत နက်ကိစ္စအရေးလည်းမသိဘူးတခါရွာဟုတ်ညတိုင်းလုံးကလဲရင်ဒီနာပိုင်းတချက်မှပြင်လိုက်ရတယ်လည်းမရှိပါဘူး誒မင်းတဲ့ကင်းကိုမိကြည့်ပြောပါကွယ် အမေဝ <im> ဲဆာဂျ ka, i i ka, ka, ော်နင်ကမင်းတိခင်တွေဆိုတာကိုအောက်နာမောရပါတယ်ညနာပြတ်သွားရကဂျပန်စစ်ဘုတ်ကိုဂျပန်လို့ပြောပြန်နေဂျပန်စစ်ဘုတ်ကဇက်ခနဲ့မတက်ရက်ကဒေါသတကြီးအော်ဟစ်လိုက်တယ်ဝိုင်းတိုက်ထဲမှာလှည့်ကြည့်နေကြတဲ့ဂျပန်စစ်သားနှစ်ယောက်တောင်မှအပြေးရောက်လာကြနေတယ်ဂျပန်စစ်ဘုတ်ကဂျော်နင်ကိုမောင်းမဲနေရတော့သိကြတယ်ဂျော်နင်ကလည်းပြန်ပြောတယ်ဂျော်နင်ကတခါမှတော့မပြောလိုက်တဲ့မည်ဂျပန်စစ်ဘုတ်ကဥဒ္ဒာဏ်မဲ့လှဲကဂျပန်ကအော်လာရင်းနဲ့ပေါကတားလွှဲရလိုက်တယ် ဥဒတာကများမမျော်လေးနဲ့ရိုက်ချက်ကြောင့်လဲသွားရှာကပုံကနဲ့လဲကျသွားရှာတယ်။ဒေါ်ပိုင်းယုံကချက်ချင်းပွပိုက်ပြီးမတ်တူပဲမဲလေဥဒတာထံမှာရည်တည်နိုင်စမ်းမရှိသလိုဒေါ်ပိုင်းယုံပေါ်လုံးလုံးကြီးမိလျက်ရှိတယ်။ဒေါ်ပိုင်းယုံကနိုင်သူရဲ့ပွထူထားရကမလောက်ကိုလှန်ခေါ်လိုက်တယ်။မလောက်ကချက်ချင်းပြွထွက်လာပြီးတစ်ဘက်ကနေငွင့်ထူလိုက်ရတယ်။ဖုတ်ကူလားစမ်း။ဘာကြီးကောလာတော့စမ်း။ကြော့တင်နင်မလို့လိုက်တာလေ။မင်းအဖေအရွဲဟဲ့။နင်တို့ရက်စက်လာကြနေ။ ကျောင်းကရိုက်ခိုင်းတာမဟုတ်ရပါဘူးဗျ။အချိုးအချောင်းပြောပြတာပါ။ခမားတို့ကလည်းရှိရင်ထုတ်ပေးလိုက်ဗျာ။သူတို့ကဘ து မှညာမှာမဟုတ်ဘူးဗျ။ခမားတို့နဲ့တော့ခတ်ပါဗျာ။ဦးသာထံကဖုတ်ကူလာတွဲလိုက်တာကြောင့်မမကြီးပြန်ရနိုင်ပေမဲ့ပန်းဆောင်ကိုတော့လက်နဲ့ဥထားလိုက်ရရှိတယ်။လူတွဲဖုတ်ကူကလည်းတဆက်ဆက်တုံးရရှိတယ်။မိုင်ကန်ကဘာကုန်းမှမမြင်ရပေမဲ့ရိုင်းလိုက်တန်ကိုရောအမေပန်းရုံအတန်ကိုရောမလောက်ရဲ့ရန်ဋိတန်တို့ကိုပါကြားလိုက်ရတဲ့အတွက်အသားတွေကတဆက်ဆက်တုံးနေတယ်။ ဆုကနဲ့တက်လာခဲ့တဲ့သူတွေကမွေရောက်တကောင်ရဲ့ဗပင်းလိုငောက်ကနက်ထလာသလိုရှိတယ်။ချက်ချင်းပဲပဲမော်တိုက်ပေါ်ကခောက်စင်းမော်လှိမ့်လိုက်တယ်။ကျေဥကလှိမ့်ကနက်ရဲမိလိုက်တာကြောင့်မိတ်ကံကိုခါကဖယင်းနဲ့လှဲကျလိုက်တယ်။ပဲရုပ်ပဲမော်ပြီးပြလို့ချက်ချင်းစဉ်းစားရပေါ်နှစ်ယောက်သားလဲကျသွားတဲ့အခ í ကျေဥကမလုံးဖိဆန်းကျေဥ်ကြော်နေကိုငါရင်းဆိုင်လိုက်ဆမ်းမယ်ဒင်းကလူပါวะလို့မိတ်ကံရဲ့သူတို့ကတနပ်တွေနေပါဧဆိတ်လျှောက်လိုက်ပါအယုပ်စိုးကုန်မမယ်ဧရှစ်ကြီးခိုးပါရဲ့ဧ ကျေဥကဇွတ်ပက်လဲတာတလို့မဲ့ငံကလည်းဇုံယုံနေတယ်။အမိပန်းယောက်ကမြာမသမီးနဲ့ကျေဥကိုလဲလှမ်းပြီးတော့စိတ်ပူနေရတယ်။စိတ်ပူတာကနှမျိုးမဲ့ငံရဲ့စိတ်ကိုသိရလဲပါတယ်။မဲ့ငံကိုဂျမန်စစ်သားတွေတွေ့သွားမှကိုလဲပူရတယ်။တကယ်လို့တနက်မရာလို့သမီးကိုတစားကန်ခေါ်သွားမှကိုစိုးရိမ်မိတာဖြစ်တယ်။ဖယားဖယားထွက်မလာကြပါစေနဲ့။မာကျော်တင်းမင်းဦးလေးပြောတာရုံပါပဲ။အကြီးတို့လဲမသိရဘူးအမှန်ပါ အိမ်မှာတနက်မွေ့တာလဲကြာပါပြီ။ငါပြည့်ခေါင်းနေတော့မရှိပါဘူး။မိပြပြလိုက်ပါ။จော်တင်ကခေါင်းကိုခါလိုက်တယ်။ဒီခေါင်းခါမှုကဒေါ်ပိုင်းအောင်ပြောတာကမယုံနိုင်လင်းဖြစ်နေနေ။ဂျပန်စစ်ဘိုလ်ကမပြောခြင်းဆိုတဲ့သဘောနဲ့ဖြစ်နေနေ။ဒါပေမဲ့သူတို့အမုယာတွေကတနက်မရလို့တော့မပြန်လို့ဆိုတဲ့မျက်နှာရီ။ဂျပန်စစ်ဘိုလ်ကထအောင်လိုက်ပြန်တော့ဦးသာထံကိုတွဲထားကြတဲ့မလောင်နဲ့ဖုတ်ကူတော်တုံသွားကြတယ်။จော်တင်ကိုဂျပန်စကားနဲ့မင်းမြန်းနေ။จော်တင်ကဘာပြန်ပြောတယ်မသိ။ဂျပန်စစ်ဘိုလ်က ခါက၆လုံးမြှို့ကိုဆွဲထုတ်ပြီးဥဒတာတိုင်းရဲ့နှစ်ဘူးကိုတည့်တည့်ကြီးချိန်လျောရယ်နှစ်ဘူးကိုချိန်ထားရင်လည်းអូនីရဲ့តាំងកប្លូ azules តបက်តកងပြੀဝင်ပြീထွက်ស៊ីស៊ីផောက်သွားတဲ့បមាតួតតតជីខលិយះရှိတယ်၆လုံးမြှို့ជីសានကအချိန်မយွေးထត់သွားနိုင်နေဖြစ်လျားအားလုံးကញਿੰသက်သွားကြတယ်အမှုပွဲစားဂျပန်အលរော်ရှိចော့တင်တော်မှထိတ်ကဲနေဖြစ်သွားကလေးတယ်តော်ဘែងယုံကချက်ချင်းဆိုតលូဂျပန်စစ်ពលရဲ့တណက်កៃလက်ကိုဆွဲការဘေးကိုဖဲပြင့်လိုက်တယ် ဒါပေမဲ့ဂျပန်စစ်ဗိုလ်ကတံမှားလာရဖြစ်တော့ဒေါ်ပန်းရုံကိုတနက်ကတည်းကရိုက်ချလိုက်တယ်။ဒေါ်ပန်းရုံပုံချသွားတဲ့အခါမလာဦးရဲ့အနောက်လက်တကြားအော်တန်ကကျေလွန်စွာနဲ့ထွက်ပေါ်လာခဲ့တယ်။ဒေါ်ပန်းရုံကမြေပေါ်ကိုခွေခွေကလေးလဲချနေကနတီငါသူတွေကဓရွေတွေစိစနေလိပီဂျပန်စစ်ဗိုလ်ရဲ့ခံစားမှုမပါတဲ့အေးဆက်ဆက်မျက်နှာကသူ့အီးနဲ့ရစက်မဲ့ပုံရှိနေခဲ့တယ်။ထူဝိုင်းဝိုင်းမြတ်မှန်နဲ့ကမျိုးလုံးမေမေက ပါကူမမမြင်ရတဲ့ကြောင်တော့ကဲလင်းနို့တကောင်ပါမှာဥတာတန်းကူတာဆက်ဆိုင်ကြီးကြီးလျက်ရှိတယ်။ဂျပန်စစ်ဗိုလ်ကလဲကြသွားတဲ့ဒေါ်ပိုင်းယံကိုတစ္က်ကလေးနဲ့မြကြည့်ပဲသူ့ရဲ့ချောင်းလုံးပြုတ်ကိုအပေါုံမြောက်တင်လိုက်တယ်။ဒီတခါမှာတော့ဥတာတန်းဝှစ်ထားတဲ့ပင်ပြူတိုက်ပုံအဟာကြားကရင်းမဲ့တက်တဲ့ကိုထောက်လိုက်တာဖြစ်တယ်။ဂျပန်စစ်ဗိုလ်ရဲ့နှကန်းနေကတစက်ဆက်လှုပ်လျက်ရှိရာထုထွေးတဲ့နှာခေါင်းလေးနှစ်ဘက်ကလည်းတစက်ဆက်ခုန်လျက်ရှိတယ်။ တောင်တင်းလာတဲ့လက်ကိုစန္ဒာကြီးကအမတ်စင်ရေတွက်နေသလိုမျိုးတဆက်ကံမီတဆက်ကံကြောက်ပြက်လျက်ရှိတယ်။အဲ့ဒီချိန်မှပဲအိမ်မရှိတဲ့တိုင်ကန်နိုင်ကြီးစီကမနက်ကင်းစနေထိုးတဲ့ဆေကြကဒင်းငနဲ့ဒင်းငနဲ့ညီလာခဲ့တယ်။ဖုတ်ကွေရဲ့ငိုတန်ကဤကနဲ့ထွက်လာခဲ့တယ်။ကြောင်းရုံထိတ်လန့်ခြင်းခြေကွဲဝဲနေခြင်းခုတ်ကိုရမခြင်းစရိုက်ခန်းဆောင်းမှုတွေဖိစည်းလာခဲ့ရကငိုလိုက်တာဖြစ်ပါတယ်။ရစက်လာတဲ့အနေထာယုံကိုစက္ကံပိုင်းတွင်မြင်လိုက်ရမှကို မမြင်မဝမကြောက်မရှိနေကြတယ်။မလအောင်ကမြေပေါ်မှာထိုင်ချလိုက်ရင်ဒေါ်ပန်းရုံကိုပေါမောပွေတင်လိုက်တယ်။ကွဲသွားတဲ့နှစ်ပူးစက်ကသိုးတွေကမြမကောက်ကိုထွနေတာကိုလက်ဘွားနဲ့တုပ်ပေးနေကြတယ်။သိုးတွေပြေးကျနေတဲ့လက်ဘွားကိုအင်းကြီးရေပတ်မှာတုပ်နေကြတာကြောင့်မလအောင်ရေမတ်တကူလုံးချင်းချင်းရဲလျက်ရှိပါတယ်။ဒီနေ့မှပဲကုပုံးငွေနဲ့ဖိုးထုတ်တို့သားပါနေအောင်စလုံးပဲလုံးတိုက်ဖို့မနဲ့စစော့ကပဲတော်ရဲကိုလှဲနဲ့ထွက်သွားကြပီအောင်ဒီကြောင့်ဆိုရင်တော့ တစ်ခေါက်ပြန်လာကနေပြီးမလာအောင်ကလင်းနေသားအတွက်ပူမိရတဲ့ကြားကသတိမရတဲ့ဒေါပိုင်းအောင်တို့အပူကြီးပူနေရရှာတယ်။ညီငွေကမကောင်းလာပါ။တကြီးဥဒထန်းကတော့ကြောက်ရွံ့လာတဲ့ပီဆိုကိုညင်ဆိုင်နှောမဲ့သွင်းနဲ့မျက်စိကိုစုံမိထားလိုက်ရရှာတယ်။ပင်းမော်တိုက်ကြွက်လျှောက်တမ်းမှတနက်ရှိပေမဲ့အိမ်မှာမရှိချောင်အတောက်ကံပြောမိခဲ့ပြီ။အခုမှရှိပါတယ်။ယူပေးပါမယ်ပြောလိုက်ရင်ကုန်။တကယ်တော့ အင်္ဂလိပ်မင်းကသူကအတိမတ်ပြစစ်ချထားတာမို့နှမျောသဖြင့်ဖြှတ်ထားမိရတာဖြစ်တယ်။တနက်ကိုခင်ထွေလှတာထက်ဂုံရုံလူချင်းတသက်သာရှိပါရဲ့။ဂျမစစ်သားနှစ်ယောက်ကပါတနက်ကိုစည်းနဲ့ခြေလျင်ရှိရာစကားတခုထွက်ပေါ်လာမှလက်เจ้าနဲ့အက်ကွဲနေတယ်လို့ခန်းစားနေရတယ်။အမှုပွဲစားကြောတင်းကတော့သူ့မွေခဲ့တဲ့မီသူ့မငိမ့်နိုင်တော့တယ်လို့တွေ့တွေ့ချင်းရန်နေလေ။အဲ့ဒီတနေ့ကကလေးမှာပဲရဲခနဲ့လှောင်ရှားသွားတဲ့အရေးတကြီးကအလွန်လိမ္မာစွာကိုတင်ပြလိုက်တဲ့ပမာ အာလုံရဲ့ရေမတ်ကိုရောက်ရှိလာခဲ့တယ်။လက်ထဲမှာတော့ပြောင်းရှိနှလုံးပြူတနက်ကိုကိုက်ရင်းနဲ့ပေါ်လာခဲ့တာဖြစ်တယ်။မဲကန်မဲကန်ကအမေပွဲစားကျော်နေရဲ့လက်ကြောင့်ကိုတနက်ပြောင်းထောက်လိုက်ရင်ငောင်းခွေနေကိုလက်ညှိုးထက်က꿰ထားလိုက်တယ်။နနေ့လောက်ညှက်လိုက်ရုံနဲ့ကြီးစံထွက်သွားရတာရှိတော့တယ်။ဥဒတာတိုင်းရဲ့ရေမတ်ကိုချိန်ထားတဲ့ဂျပန်စစ်ဗိုလ်ရဲ့ချာလုံးပြူတနက်ကမဲကန်ဘက်ကိုနှိမ့်လိုက်တာနဲ့မဲကန်ဘက်ကိုနှိမ့်လိုက်တာနဲ့တစ်ချိန်နဲ့ဂျမန်စစ်သားနှစ်ယောက်ရဲ့တနက်ရှိကြီးနှစ်လက်ကလည်း မိတ်ကံပတ်ဇက်ကနဲ့ထိုးလဲလိုက်ကြတယ်။မိတ်ကံကြီးငေးတဲ့ပအောင်အွန်လိုင်းတဲ့မလောင်ရဲ့အတန်ကကြည်ကျလန်းလန်းစူးစူးဝဝကြီးထွက်ပေါ်လာခဲ့ပါတယ်။မိတ်ကံကတော့ဘာကိုမှခင်မဆိုင်တော့တဏငါအတွင်းမြင်လိုက်ရတဲ့မြင်ကွင်းက၆ချောင်းဆတ်ဆုပ်ပွဲကောင်းလာပ ያ ဖြစ်ချင်ဟာဖြစ်တော့တဲ့ဘောနဲ့ကြွက်လျှောက်တံမောကနှလုံးပြစ်ကိုကောက်ယူလိုက်ပြီးပင်းမော်တိုက်ဘောကခုန်ချခဲ့တာဖြစ်တယ်။ကျေဥကလှမ်းတားလိုက်ပေမဲ့မရတော့စုဖွဲ့နေတဲ့သူတွေကမိတ်ကံတကောလုံး တော်တော်တော့ပါပြည်လာနေပါလေမိအေကံမျက်စီထဲမှာဘာကိုမှလည်းမမြင်တော့ဖေးကိုတနတ်နဲ့အချိန်ထားတဲ့ဂျပန်စစ်ဗိုလ်တပ်အမျိုးသစ်စပ်အမှုဖွဲ့စားဂျော်ဒင်းကိုမုန်တိလှစွာနဲ့နှလုံးမျိုးပြောင်းဝတ်နဲ့လဲမျိုးကိုထောက်ထားလိုက်တာဖြစ်တယ်။ပြစ်လိုက်ချင်းလားပဲမိပါနှစ်ပါးနဲ့အသက်ချင်းလဲလိုက်ရမှကိုတော့မဖြစ်ချင်းဒီတော့တနတ်နဲ့ထောက်ထားရင်ကခတ်မှမအွန်လိုက်တယ်။ဂျော်ဒင်းအမျိုးသစ်စပ်ဒါနဲ့ဂျန်နီမဟုတ်လားဒီနောက်လိုချင်းနဲ့တနတ်ယူသွားစမ်း ငါဖေးတဲ့နဲ့လဲရလားတန်မွန်မရှိတဲ့တနက်ခွညွတ်သွားစံဒီလိုလဲခွတ်တော်သားစံတတတ်တတ်ချင်းနင်းနဲ့ငါတကွေ့တွေ့ကြသေးတာပေါ့ဟဲအမေဘွယ်စားဂျော်နင်ကမဲအီကန်တဲ့အသက်အရွယ်ကြီးပါရီမဲအီကန်ကနာကြီးစိမ့်နဲ့တမင်မလီမစာခေါဝတော့လုံးလိုက်တာဖြစ်တယ်။ဂျော်နင်ကနှလုံးမျိုးတနက်ကိုလှမ်းမြင်လိုက်ရတဲ့ကမှာတော့ဂျပန်စစ်ဘိုလ်ကိုကမန်းကနဲလှမ်းဝလိုက်တယ်။ဂျပန်စစ်ဘိုလ်ကမဲအီကန်ကိုတစ်ချက်ပြူးကြည့်လိုက်ရင်ချိန်ထားတဲ့ခြောက်လုံးပြိကိုချလိုက်တဲ့ကဂျပန်စစ်သားနှစ်ယောက်ရဲ့တနက်တွေပါ ပုံမှန်ပြဖြစ်သွားကြလေတဲ့ဂျပန်စစ်ဘုကမေခုံးနေမင်းနေတာကိုဂျော်တင်ကတစ်တိငေါငေါစကလုံးရှာကပြောင်းပြောနေတယ်။ဂျပန်ဘုကဘာရီအော်လိုက်တယ်မသိ။ဂျပန်စစ်သားတစ်ယောက်ကမိုင်ကန်လက်တက်ကနှလုံးမျိုးတနက်ကိုဆွဲယူလိုက်တယ်။ဂျပန်ဘုကခြာလုံးမျိုးတနက်ကိုခါချထုတ်ပြီးခြာကနေလက်တက်သွားတော့ဂျပန်စစ်သားများရောက်ကလည်းတိုင်းကနေအထချက်မကောင်လိုက်သွားကြတယ်။ဂျော်တင်ကတော့မိုင်ကန်ကိုတစ်ချက်လှမ်းကြည့်ရင်းနဲ့လက်နှစ်ဖက်ကိုခါမဆုတ်ထားလိုက်တယ်။မိုင်ကန်မှာ ဒါကောလုံးကိုပွေပွားနေတယ်။ရကန်းယောဂါရှင်းလင်းလက်ဆောင်ဆိုတော့ညနာပေါ်မှာပိုးမြင့်မေမေရိကာအခက်အခဲလောက်ကမဲတဲ့နေပြီးကောင်မကြီးဖြုတ်လာတာကြောင့်သဖင်းတွေကဖယောဖေးနိုင်လာတယ်။ပင်းမော်ရိကလည်းဒါကောလုံးသဖင်းတွေမှာမကြမ်းစူးဝင်နေတယ်။ဒေါသကြောင့်ညနာကလည်းခက်တံမာချောလွန်းလာပါတယ်။"ကျုပ်ကခမရတို့အားလုံးရဲ့တက်ကိုကဲလိုက်တယ်မတ်ပါ။မဲ့အကံကိုစိတ်မနှက်တဲ့မိန်းကလေးပါလို့ကျုပ်ရှင်းပြလိုက်ရတယ်။မဲ့အကံကြီးနေပြောတယ်လို့တော့တခွေတော့တွေ့ကြရမယ်တဲ့ထင်ပါရဲ့။" ဟုတ်တယ်ထင်းခွေရောရေခတ်ရောကျုံလိုက်ဆန်းကျင်လာတယ်အပွေးနဲ့ခေါအသားနဲ့နဲ့ခွဲကြသေးတာပေါ့ကျော်တင်းကမဟေကံကိုမဲပြုံးတစ်ချက်ပြုံးချိတ်ပြီးတုတ်တုတ်ပအောင်ထွက်သွားတော့တယ်ဂျပန်စစ်ဗိုလ်နဲ့ကျော်တင်းတို့ပြန်သွားတော့မှဒရိပြင်းရလာတဲ့အမေပန်းယုံကိုအိမ်ထဲပွေယူခဲ့ကြရရတယ်ဥဒထန်းကိုပါအရာပေါ်နှင်းစိကပြည့်စွစေကြရရတယ်အမေပန်းယုံနဖူးအွဲကသွေးမထက်တော့ပေမဲ့သွေးစိတွေကစိကပ်နေတယ်မလောင်ကရွှေနီးနဲ့တက်ဆင်ပေးရင်းစေးမုံသိမ့်တယ် ကြောပန်းယုံကတစ်ချက်ကလေးတော့မငေးရှာပါရကန်းတဲ့ရက်စသတဲ့နဲ့ခေါင်းကိုပွက်ပြီ ओ, းကအตาမင်းနေစီတယ်ဥဒထန်းကိုတော့ပဲလုံးတရာကပြန်လာတဲ့ကိုပုန်းငွေတို့သားဖားကပြည့်စုပြီးနေကြပါတယ်ကျို့တို့ကပြန်လာတာကြာပြီရွာနောက်ထည့်ရောက်တော့အိမ်ဝင်ကြနေအောင်ဂျပန်နေရောက်နေတယ်ပြောလို့လှည့်ရပြီးတော့ဆောင့်နေကြရတာကျောင်းနေတော်ရက်ဆက်မလာလှအောင် ya ကိုရာတို့ရွာသားချင်းကိုဟာအော်ကျို့တော့လက်ကြကိုဆင်းရကိုရင်ရင် ခုဒီရင်နေစိုးစိုးဆက်ဆက်ကြီးမဲကံထွက်လာတော့ဂျပန်စစ်ဘုကာထိုးပြလိုက်ပြီးမှတ်တာတော်ပါသေးရဲ့ငါ့ညမှာလေးတိတ်ကံမရောက်တော့ကျေဥကတော့ပဲမော်တိုင်ပေါ်မှာတင်ကြောက်သေးရပါနေလို့မနေဆွဲကြရွာရဲရွာရဲကလူတော်တော်များများရောက်လာကြကလူနာမီးတရမီးမဆဲတော့ပါဒါကလေရွာတယ်လေးလူမမမေအကြូចောင်းမေးလိုက်ကြရမှာငွေတရားကြတယ်လို့အမေတကြတယ်အေးသက်သက်နာကြပါစီမရှိအကြောင်းကိစ္စပေါ်လာတာနဲ့ ရွာရက်ကရောက်လာကြပြီဖြစ်တယ်။မိကြ၊မြန်းကြ၊မှတ်ချက်တွေပေးကြ၊ကြိတ်တဲ့သူကကြိတ်စေကြရလေရှိတယ်။ဘသူဘဝလက်ကျန်ဆိုတာလဲပါပါရီ။အများကတော့ជីတော်ဆန်ရွှေနဲ့အမှုပွဲစားကြော်ရင်ကိုမဲကြရီ။ဂျပန်တက်ကလေးကဒင်းတို့နေရောက်ခြေချင်းနေနေကြကြအောင်ကြော်နေကရွာအုပ်ချုပ်ရေးမှူးလိုလိုဘာလူလိုလုံးနေပြီးជីတော်ဆန်ရွှေကတော့နွားသမက်ဂျပန်ကိုဒိုင်းငယ်ဧကန်နေကြကြောင်းတွေလဲပါရီ။ဒေါ်ပန်းရုံကတော့အမှုပွဲစားကြော်ရင်ကိုဂျပန်ပြီးတော့ကျေးစုတင်နေကြရီ။ သူကမဲအငံကိုစိတ်မနှံ့သူပါလို့ပြောလိုက်တာကြောင့်အသက်ချမ်းသာရာရသွားခဲ့တာမဟုတ်လားမဲအငံကတော့ကြော်င့်ကိုအခဲမကြိနိုင်မဲ့ရှိတယ်။သူမတစ်တက်လုံးမိခင်နဲ့ဖခင်ကိုရွာကတယိုတေတေရှိခဲ့ကြတာကိုပဲညီငယ်ကြားခဲ့တွေ့ခဲ့ရတယ်။အခုတော့မိဘနမှာကိုကိုထိလက်ရောက်လာစော်ကားတာကိုမျက်မြင်ကိုယ်တွေ့မြင်လိုက်ရတာမို့အဲဒိကအဲ့နဲ့ဆွာလိုက်သလိုမျိုးငါကြီးခံပြင်းနေမိတယ်။တတိယဥဒ္ဒထန်းကတော့ဦးကြီးကိုမှအွေရောက်ကမှ ကိုတိလည်းရောက်စောကားခ냥လိချင်းဆိုတဲ့စိမ့်နဲ့အိရာတဲ့လဲနေတော့တယ်အတော်ကလေးခန်းစားလိုက်ရပုံရပါတယ်ဘသူကမှစကားမပြောတော့ဘဲအိရာရဲမှပဲအနေများခဲ့တယ်နောက်နေ့တော့အကြမှာတော့ကုပိုးငွေကတင်းတိကူတေသံလာခဲ့တယ်ထိန်ကုံတကြီးဥပါစေကိုသူ့ရမှာဂျပန်အ택ခန်းလိုက်ရတယ်ဆိုတဲ့တဲ့ရင်ဖြစ်တယ်ထိန်ကုံတကြီးဥပါစေကကနက်ကိုမအန်နိုင်အောင်ညင်ဆင်ရကဂျပန်စစ်ဘုတ်ကလက်ပြန်ကျတုတ်စီပြီးတကြီးဝိုင်းတိုက် theme မှာပဲအမျိုးမျိုးနှိုက်ခဲ့ကြတော့ နောက်ဆုံးမှတော့ကိတ္တံ့လိုက်ကြောင်းနေပါကြားခဲ့ရရင်လို့ဆိုပါတယ်ရဆက်လာတဲ့သတင်းစကားကိုဥဒတာန်ကမကြားသိစင်ထိုင်ကုန်တကြီးဥပ္ပစေကကြကြီးဥဒတာန်နဲ့ခင်မင်းရှင်နီယောမက္ကသူ့ရကိုရအကျိုးကြောင့်အဆက်အသွယ်ပြုတ်နေကြအင်္ဂလိပ်ပေးခဲ့တယ်ဆိုတဲ့တနက်တွေကိုလိုက်သိနေရကိုမပြောတာပဲမြေလောက်အထိပြည့်ရကြလိမ့်မယ်လို့မထင်ခဲ့ကြရွာဒီမှာဂျပန်တွေကလောဆယ်စက်ဆွေးလုပ်နေကြတယ်လူချင်းစရာရှိရင်တောင်းရမှရှိပဲလူငင်တကြတယ်ရွာမင်းကလေးတွေကို သွေးကြင်နှွေးကြင်ကြားတာကိုလေကြားနေရပါတယ်။အမေရိကန်ရဲ့ကျို့လှရွာတွေကရွာပြင်မထွက်ကြတော့ပေနဲ့ရခဲုံုံတွေမှာအနည်းများကြတယ်။အထယ်ရီကိုတော့ကိုပုံးဝေတို့သွားပါနဲ့။တကြီးတပဲ့တွေကသွားဖို့ပြကြပါတယ်။တရက်မှာတော့အဖေဖြစ်သူကိုဆံမြုပ်ခွရင်နဲ့မေဂန်ကစကားပြီးပြောနေခဲ့ပါတယ်။ဥဒတန်ကရောဂါကြည့်မမှမရှိပဲစိတ်တွေပြိုဆင်းနေတော့မေဂန်ကလည်းမကြကနာသို့တလိုဖခင်ကြီးစိတ်သက်သာရာရချောင်းစကားတွေလာလာပြောတတ်တယ်။ အခုလည်းမယ်အေကံကအဖေနေအောင်ရောက်လာခဲ့တာဖြစ်ပါလေအဖေနေကောင်းရဲ့လားကောင်းပါသ మి ရဲ့အဖေကိုမပူပါနဲ့ ਈ ခိခါကခိခါရိပါးတွေးမိနေပါနဲ့အဖေရအဖေနေကောင်းအောင်သာနေပါအဖေတို့မိတို့နေကောင်းထိုင်သာရှိဖို့ထက်တခြားဘေးအားမှအရေးမကြီးဘူးနော်အဖေဥဒ္ဒထန်ကသ మి ဖြစ်သူကိုလှိမ့်နေကပြုံးကြည့်နေတယ်အဖေပြုံးတာမြင်ရတော့မယ်အေကံဝမ်းသာရပါလေအဖေစကားမပြောတာကြာပြီ โจดินလည်းရွာကားပြတ်သွားတာကြပြီးဆိုတော့ရွာမှာစိုးစိုးဝါးဝါးဘာမှမကြရတော့အပိကတော့ကျိုတိကိုအန်ဟောနေတယ်။ဂျပန်ဝင်လာပြီးမကြခင်မှာပဲဂျပန်စကားကိုတစ်ရည်နဲ့ရင်မဟုတ်တော့မှပြောနိုင်တဲ့လို့မိဘလင်အောင်ပြောတတ်တာကိုအန်ဟောနေတာဖြစ်တယ်။ဂျပန်စစ်ဘုတ်ကရိုက်လိုက်တဲ့တန်းကြောင့်ဥဒထမ်းမှရှိသမျှသွားကလေးတွေငုံဆူတွေပြုတ်ထွက်ကုန်တဲ့အထိပြင်းထန်ခဲ့သည့်ဖြစ်ရာမိတ်ကံကလည်းတွေးမိတိုင်းတစ်စစ်စစ်နာကျင်လျက်ရှိရပါတယ်။ကျိုတင်ကတော့ဇောင်းစင်းငုံးကခွာပြီး တခြားရော်ရီများတို့ခွားသွားပြေးနေအောင်လာကွာအဖေကတော့တခါတည်းရန်သူ့လိုတို့ခွားရောက်ကြမှာကိုစိုးရိမ်လို့ပြောနေတတ်တာကိုလေမဲ့ကံကြာနေရည်အမေပန်းယောက်ကတော့စိတ်ကူးတမျိုးရှိပုံရည်မဲ့ကံကိုပဲအရေးတကြီးကြီးပူရှိလာခဲ့တယ်တရက်အဘေအိုကြီးကိုမဲ့ကံနှိမ့်နေပေးတဲ့ခိုက်အမေပန်းယောက်ကအနားကိုရောက်လာခဲ့တယ်အိမ်နေကမလောက်လို့တူတွေတော်ရက်ကစိုက်ကွင်းနှစ်ဘက်တီးနှံသိမ့်သွွားကြတယ်အရေးကြညွနဲ့ကျေးဥတို့သားမိကတော့ရခန်းချုံနေမှာ ငါသမီ mi, le, me, me aw, e းကမေစကားပြောချင်လို့ကြည်နေတာညီအစ်မနေကောင်းပြီဆိုတော့ပြောပါမေစကားပြောရအောင်ပါဘယ်ညီအစ်ကိုလည်းတိုင်မြင်ပြီးပါပြီလေပြောပါမေမိခင်ကအကြောင်းပြောစရာရှိလို့လားအေးပါသမီးရေစကြုံတထောင်ရောက်တလုံးဆိုတာလို့ပဲမိမသားဆိုတာခယုံမဆိုင်ရင်အမိုက်ဖက်တင်နာမျိုးမဟုတ်လားအမေကစကားရခဏနေတာကိုမယ်အိမ်ကန်ကနားမလည်တာပဲမယ့်အရေးတကြီးစကားရှိလို့လားဒီလိုပြောနေမရေနဲ့ခန်းစားလိုက်မိပါသည် အဖေကိုကြည်ော်လေအဖေကမျက်စီတွေမှိတ်ထားတယ်အမေပွင့်ယောက်ကစကားတွေဆက်ပြဲနေလုံရင်ပြောရရင်တော့သမီးကမေတော့အိမ်တော်ချပီးခြင်းနေတလုံးစီကဖြစ်ပြခဲ့တာတွေကယဒနာတော့မှဂုဏ်တော်ကြောင့်သာတကယ်မြောက်ခဲ့ကြရတာမှောက်လားအခုကကာလာဆူကြီးရဲ့စင်ဝင်မယ့်အရင်နဲ့ဖောက်ဆိုင်တမျှတိုက်ကြတာတွေကြားနေရတော့အဖေနဲ့မိကသမီးအတွက်ပူသိအိုးအမေရဲ့မိတ်ကံအေးပါအမေတို့ဖြစ်စင်တာကိုပြောထားတာပါ 거든대마제노래미지만야디바우도비데나다미디계사시니데노러티세진네누글리냐변라옌레디계사투레보여마바오이아꾸마멧다변라옌매이간고에인나우자보계사보여자마라아꾸가픙보여비바비아메인노매이간가변묘진라리보여다보여야라바리아피로미로소이메소이레소이세야까온라바예자반시보웬라레니가아장니변네미다이 မေကန်ရှင်နီကတတိုင်းတီးနဲ့ခုန်ခရရီအဖေနဲ့မေလဲနေတဲ့ရက်တွေတောင်ကမမစိန်မြာလာရောက်ကူညီခဲ့တယ်။မမစိန်မြာကသူ့ရကန်းရှင်ငွေတော်မှပြင်ထားခဲ့ကလာဆောက်ရှောက်ခဲ့ရပါသည်။အကုတ်ကလေးအနေအထားကကဲ့ပြီးှွက်ပြီးခဲ့တယ်။တညမှာကျေးဦးကမုံမုံမင်းစကားတခုပြောခဲ့တာကိုမေကန်မှတ်မိနေတယ်။မမစိန်မြာကိုရွာကအကူမမြတ်တာနဲ့တမျိုးထင်နေကြတဲ့။ကြားစားကတော့ငုံနိုင်မောကျေးဦးရဲ့အကူနဲ့မမစိန်မြာ အဝေးကြီးပါအီးလို့တော म म ့ညင်းခဲ့သေးတယ်။မိဘမောင်နှမချင်းတော့မှအတွေ့အထိနေပါရသူအကូនနဲ့မမစင်မြဘလို့မှမြစ်တိုက်စီရအเจ้าမရှိမမစင်မြတိောက်မဲ့ကန်တော့အိမ်ကိုအဝင်းထွက်များရနေပဲရွာကထင်းကြရောလားဟုတ်တယ်ပဲစောပါအောင်တော့မဲ့ကန်ဖို့ဝန်းသာရမည်တာမမစင်မြကမိမပီးတာရရုပ်ရီချောမောရအကျင့်စာကလည်းပြောစရာမရှိဒါပေမဲ့ဒီဘက်ရက်တွေမှာအဖေနဲ့အမီကို မမစင်မြလာလာပြီးတော့ပြုစုပေးရရေးရှိလာတော့မေကန်ကိုရိုင်တော်မဟောင်မားနေော်လားလို့တွေးမိရပြီးညီကြီးတော့တုံးမကြီးတုံးကြီးတော့ညီမကြီးမဖြစ်ရဘူးပေါ့သမီးရဲ့သမီးကောအမေတို့ကစိတ်ချလက်ချရှိရင်သားပါပဲချိအုပ်ကိုလည်းဖုတ်တော့နဲ့ညားချထားပေးဖို့မကြညုပ်ကောအမေတို့ကတော့နားပေါက်ပြီးချပေးသမီးလည်းစဉ်းစားပါအောင်အမေပြောစင်တာကတော့ဒီလောက်ပါပဲအမေပန်းအောင်ကတော့ဒီလောက်ပဲပြောပြပါရ မေဘရင်ကိုထသွားတော့မဲ့အိမ်ကလည်းထလာခဲ့တယ်။အဖေကိုရှက်လွန်းလာဖြစ်တယ်။အဖေကတော့အဲ့လိုတော့မှပြောနေပြီ။ဒီနောက်ပိုင်းရှက်တီမှာတော့မဲ့အိမ်ကအတွိတွေမျ म म ားကြရတယ်။ဒီမိဒီဘာနဲ့တသက်လုံးနေရဖို့ဆိုတော့မဲ့အိမ်ကမမျော်လင့်စကောင်းမှန်းလည်းသိတယ်။ငွေရသူမင်းမင်းသားပီပီမြစ်တာတက်ကလေးပွင့်ချင်ချင်ဖြစ်မိရလဲမှန်ပါရင်ဒါပေမဲ့မဲ့အိမ်ရဲ့အတွင်းစိတ်တစိကကလေးတယောက်လိုနေချင်တယ်ရှိနေတယ်။အခုပဲကြည်လီအကွန်မမြတ်တာက မမစင်ညာနဲ့ဘာလိုလိုနဲ့ကျဲဦးနဲ့ဖိုးထုတ်လေဆုံးမကြတော <laughs> ့မီးတဲ့တောင်းနဲ့ရှိမုံကားတော့ကမိင်္ဂလာပွဲကြီးတော့မှကျင်းပပေးခဲ့ကြပြီသတင်းကျော်လာပြေကြော်တော်ကသူတို့နေ့ကမိင်္ဂလာပွဲကိုမဲ့ငံကရောက်ပြန်ရောက်ခဲ့တယ်မာနာစိတ်ကလေးနဲ့မဲ့ငံကိုယ်တိုင်းမျက်နှာသွပြခဲ့တာဖြစ်တဲ့ရွာမျက်နာကြီးမိင်္ဂလာပွဲဆိုတော့စီကလာတယ်အဝေးရွာတွေကလဲတွေကလာကြတာမနေလားအသားဝါကျော်မဲ့ငံက မြွေလေးပូចိအဝါရောင် ਨੇ ရှွမ်းဝါကလေးဝှထတာကြောင်းစူပြပြငကိုအသားရီကဝင်းနေနေတယ်။ဒရုသမီးရွှေမုံနာမှာမဲ့အိမ်ကံကြောင်းမှိန်သွားခဲ့ရတယ်။ဂျီတော့ဆန်ရွှေကတော့မဲ့အိမ်ကံရှားလာတာကိုတကုန်လုံးနေခဲ့တည်တယ်။အညိုးတွေအတွေ့တွေမရှိတော့လိဟန်ဆက်ဆန်နေပေမဲ့မဲ့အိမ်ကံကလုံးလုံးကြီးယုံရင်နေကြတာမဟုတ်ဘာပဲဖြစ်ဖြစ်ခုတော့လေမိန်ကံမှာခုတော့သခွားစားတော့ဖယောင်းဖြစ်နေရတာမဟုတ်လား။အဲ့ရရတွေကမဲ့အိမ်ကံမပြောင်းလာပါ ထိုနေ့ကအင်းရှင်မှာကြီးတွေအာနေတယ်။ကြီးတွေကတပြိုင်တည်းလူလူအော်နေကြတာဖြစ်တဲ့အတွက်အထန်သားလေးရရှိပါလိမ့်မယ်။မိတ်ကံတို့အင်းကတကြီးဝါကြီးတွေရှိတာကြောင့်ငှက်တွေအနည်းများတယ်။မလအောင်ကဆုံးအောင်ဆုံးမခုံကလေးညိုက်ထားတော့ရှင့်တွေကတယောယောနဲ့လာစားကြလိမ့်ရှိပါလိမ့်မယ်။ဒုတိယဝါဇုံလာကွယ်နေ့ဥပုံဆိုတော့မိတ်ကံရဲ့ကျေဥကဘုံကြီးချောင်းကိုဆုံးဖို့ဖို့ပြင်ဆင်ထားကြရင်ကြီးတာတဲ့ကြားလဲရတော့တယောက်မျက်နှာတယောက်ကြည့်နေတဲ့ပြုံးပြကြတယ် ကြည်ရကအသံတအောင်လှော်တာမို့ရွှေရည်တဲ့များလာလိမလားငွေရည်တဲ့များလာလိမလားကိုကြည်မြတ်တာရောဆရာလေးကိုပြသိန်းရောပေါ်မလာတာကြာပြီနော်မိတ်ကံအကောင်ကတော့ပြင်းမနာမှတဲ့ကိုပြသိန်းကတော့မိမများရာနေတလမသိပါဘူးအေးမိတ်ကံအငေါတူတာကိုကျေးဥ်ကရှိတယ်ဟုတ်တယ်။အေးကိုပြသိန်းကတောသူယူမှာပါအေးညီဘယ်လင်းကပြောလို့တော့တိပါအေးဟုတ်တယ်လေဟုတ်ပါရဲ့ကိုပြသိန်းမလာတာနှစ်ဝက်ကျော်တော့မယ်ဘာတွေလုံးလို့ဘယ်လိုကိုရောက်နေရမှန်းလည်းမသိ ပကြိလဲနှောသလိုအဆေးမင်းကလေးထားခဲ့တာကလွရင်နောက်တဲ့လူမလာဆမပါအနေများကြာခဲ့လေပြီနေနိုင်သူကနေနိုင်မှာတော့မဲ့ငကန်ကမင်းကလေးပါရှင်ခင်မုတ်ကပြန်မတော့ဘုကလည်းပြန်ရတော့မပေါ်ပြောတာပြောရတာပါလိမင်းကလေးဆိုတော့ဆိတ်ကလေးရှိတော့ကိုကျော်ဆိတ်ကလေးလေတော့ကိုပါနောက်ရတဲ့အဖြစ်လွမ်းနာတော့မှရေရယ်မလုံ့နှစ်ဖူးပေါကလက်ခွေစပင်ပြုံးရယ်ရမျက်နှာကြည်ကြည်တက်တဲ့ကိုမူကလေးရှိတဲ့ကိုလူပြို့ကို လွမ်းမိမယ်လေမဆိုင်သေးတော့လဲမပိုင်တာမလောက်အောင်ကစိုးရပြီဟိဆိုတော့မှအိမ်မေါ်ကဆင်းလာခဲ့ကြတယ်။ရေမုန်းလက်ရှိကလေးနဲ့ရန်ငင်းတဲ့ပက်လက်စင်ကလေးဝတ်ထားတော့မိန်ကန်ကဝင်ပါတယ်။ဖုန်ကြီးကြောင်းသွားတာဆိုတော့ဖြစ်တဲ့ပက်ကလေးတစ်တည်းလေမတိုင်းကတနကားရေချင်ကလေးဖြစ်နာထွက်လာခဲ့တယ်။ကျေဥကဆိုးအောင်ကိုရွက်တယ်။မိန်ကန်ကနှင်းယွတ်လက်စွဲခင်းဆိုင်ကိုဆွဲကကျောင်းပယ်လျှောက်ခဲကြတယ်။ဆရာတော်ကြီးတော်မှာတတ်တော်ရလာပြီ။မာတော်ခြားတော်အဖိတ်တည်းကြီးပေမဲ့ အဖေအတွက်ပြက်လက်တော်မူတယ်။စကားပြောတော့လေလေးမာတယ်။မိုင်ကန်ကစွန့်လဲ့ရောက်ကတ်တော့ဆရာတော်ကြီးကမိတ်နေ။မိုင်ကန်"နိမိဘများနေကောင်းကြရဲ့လားဧ။ဘု తు ကောမအေးမစွန့်နေလို့ပြောလိုက်။အเจ้าပိုင်ဖယ်လို့မရဘူး။ဒုဗျာရှင်တော်တော်မြတ်ကြီးတော်ဝေကျွေးမကင်းရဘူးခွဲ့။အခုတူမဆက်စင်နေတော့တန်တရာအပမခန်းနေတော့ကြားလာဟဲ့။ကြားမဖျားဒီဘက်တော်မှာပြောလိုက်ပါမင်ဖျား။မောင်ညာစွန့်လဲ့လေ။ဒီဘက်တော်မှာလှည့်ခဲ့ပါမင်ဖျား။ အေးအေးအေးလည်ကျွယ်မ혜간တို့ကကျောင်းတော်ဖေးဆောင်မှာစွန့်နေလည်ကြတယ်ကျောင်းသားကြီးမောင်ညဏ်ကပကံနေချပေးတာကိုမ혜간ကစွန့်ဟင်းနေလိုက်တဲ့လည်ပါတယ်စွန့်ကြိုင်းနဲ့စွန့်အောင်ကိုမလာခဲ့ကြတော့ဆရာတော်ရှင့်မှာလူတရားဝစ်ဖြစ်နေတယ်မ혜간တို့ကလည်းအမှတ်တမဲ့ဆရာတော်ကိုဝစ်ဖြစ်ဖို့ထားလိုက်တော့မဟေးကိုပြသိင်ကိုပြသိင်မ혜간မလို့မှမထင်မှတ်ထားပါအထူးသမီးတော့ဘုံကြီးကျောင်းကိုတကံတကလိုက်လာနေမယ်လို့လည်းမထင် မဲဂန်ကဖះရွှတ်ပါတော့နဲ့ဆီရော်ကိုကြပြကြရဝိပြလိုက်ရတော့တယ်။ရေထဲမှာတော့ဖွုံပြနိုင်လောက်အောင်ဝမ်းသာမိရပါ යි ။အမြိုကြီးမျှော်ရသည်ရင်လာမိတ်လာတော့လေဆက်ဆက်ကြည့်ပါလား။ပြည်လီတဲ့ငါကတခါလာနာပြမပကော။ခုပဲရောက်တာမဲဂန်ရဲ့အမေပိုင်းအောင်တို့ကဘုံကြီးကြောင့်ကိုဆွတ်မို့သွားကြတယ်ပြောရတယ်။ဆီရော်ဖះကိုကတော်ရင်းနဲ့လိုက်လာတာ။မဲဂန်ကဆီရော်ကိုကိုပြပင်းเจ้าပြပြတယ်။ဆီရော်ကနိုင်ငံရေးတိုင်းရင်ပြေးအကြမ်းနာရှိုံမက မြူကဒရင်းဆောင်ဟောင်းနေအမြတ်ဖတ်တော်မူသူမဟုတ်လားကိုပြေပြေကြောင့်သိလိုက်ရတော့ဝမ်းသာတော်မူတယ်။တလုံးကကြည်တော်ကုန်းဖတ်မယ်ကြောင်းမြဖွင့်တော်မလို့လို့ကြားတာမင်းတို့ပဲလားတင်မတမဲတော်တို့ပါဖေညာအင်္ဂလိပ်မူလာတဲ့ပညာရေးဥပဒေကခွင့်ပြုလို့တမဲတော်တို့အကောင့်တွေပေါ်ဖို့လုံးမက်ကြတော့အင်္ဂလိပ်ကဆော့သွားတော့ဂျောင်းဝိတ်ဆာလဲရက်သွားရတာပါဖေညာအခုကဂျပန်ကအရှေ့အားရှာလိုက်လူငယ်များအစီအုံးဆိုတာကိုဒီဘက်ရက်တွေထဲမှာပဲဖွင့်ခွင့်ပြုလို့တခါပြန်ဖွင့်ခွင့်ရပါပြီဖေညာ အရှိအရှားတိုက်လူငယ်များအစည်းအုံးဆိုတာကဘာရောကဘု து လူတို့ဂျပန်ငါးကိုပါရာပါပဲခင်ဗျာညီမလူငယ်တွေကရွေချက်တစ်ခုနဲ့ဗလာငါးတက်ဖွွှျွေးအเจ้าပြုတ်ပြီးဖွဲ့လိုက်ကြတာပါခင်ဗျာဥက္ကရာကပကံဥပါချံပါလေခင်ဗျာရငောမြမဖွဲ့ကြတာလားတင်မခင်ဗျာရွေချက်ကတော့စာသင်ကျောင်းတွေစာဖတ်ခန်းတွေဖွင့်ဖို့ဟောပြဝဲတွေစကဲလူပွဲတွေကြာမန်းစကားပြဝဲတွေလုံကြဖို့တိုင်းပြည်ညာတင်ကြဖို့အာကစားလိုက်စားကြဖို့ကအစ ရချိုးရွာချိုးရေလူးရေကန်စေရာအထိပါပါရီဖေယားကောင်းလားတကွယ်ဒေါက်တာဘမောကခွင့်ပြုတာပေါဟုတ်ကဲ့လားခွင့်ပြုပါတာဖေယားဂျပန်ကလည်းစစ်အောင်နိုင်ရင်အင်အားကိုသဘောထားလို့ဖွင့်မြင်ရတာပါဖေယားသို့တော်လည်းလူတွေကရွေးချက်ရှိကြပါတာဖေယားမိင္နာဘာတောင်ဝင်လေကွစိုးရိမ်မှုပါဖေယားဆရာတော်အပေါင်းကစင်တော့ကျောင်းတွေကမှမဲကန်ကကိုပြိသိန်းချွတ်ထားခဲ့တဲ့ပနက်ကိုအလိုက်သိနေရချပီးတယ် ကျောက်ကသူ့ကိုရွှယ်ရင်နဲ့ရှေ့ကတောင်းနေပြီ။ကိုပြေသိန်းနဲ့မဲအေကန်ကစကားရပြောရင်လည်းနောက်ကလိုက်ခဲ့ကြတယ်။မဲအေကန်ရင်းမိခုနေရပြီ။ဒါတော့လေဝမ်းသာရတာပဲမဟုတ်လား။ကိုပြေသိန်းကမဲအေကန် ਨੂੰ အင်ကိုဝင်တော့ဘုံကြီးကြောင့်သွားကြတယ်ပြောကြတဲ့ကဟမ်းမေမဆောင်နိုင်တော့ပဲမဲအေကန်ကိုတွေ့ကျဉ်လုံလို့ခင်းကျင်လို့ထင်းကြရုံလို့သဘောပိုက်ကလိုက်လာရကြောင်းကိုပြောလာခဲ့တယ်။မဲအေကန်ကတော့ရွှေပြူးလေးပြောထားလိုက်ရပါတယ်။မဲအေကန်ကိုတွေ့ကျဉ်လုံလှလို့လေလား။ လန်းလန်းရေကြီးတဲ့ရောင်းလာခဲ့ကြပြီ။မဲကံကောတော့ခေါင်းနဲ့ရှိသားပါလားကိုပြည့်သိန်းရဲ့။မိများသွားပြီလားလို့ပါရှင်။မမိရပါအောင်ပြရန်ကုန်ဘက်တော်နေရလေ။မဲကံတို့ရွာလေးဘကြအောင်ဆရာကြီးဦးမခင်တို့ကပဲရန်ကုန်လှုပ်ပြီးစည်စင်ခိုင်းလို့သွားရတာပါ။အခုတော့ကြောင်းပွက်ခင်းမှာရာလို့ဝမ်းသာမိတယ်။မဲကံကတော့တတိယလို့လား။မဲကံကချက်ချင်းမပြေ။ညနာကလေးကပြုံးထားပေမဲ့မျက်ရည်တွေဝဲခဲ့ပြီ။ရှင်နှင်းမစကားတွေရှိပေမဲ့ မိတ်ကလေးဆိုတော့စကလုံးနေယူရပါလေမိတ်ကံကောတတိယလို့လားတဲ့မယူလိုက်ရင်လမ်းမိုက်တယ်လို့ဆိုရောင်းမယ်ယူလိုက်ပြန်ရင်လည်းလားကြိုက်တယ်လို့ဆိုရောင်းမယ်ဆေးတံတုတညုံလောက်ရောက်တော့ပေးနေပြီမဟုတ်လားချုံနေကြအများမတော့တန်ကြီးမထအောင်ပေါ့ကိုပြည့်သိင်းရင်မိတ်ငယ်တို့မှာကမချုံရတဲ့အပ်ပါတန်ကြီးတွေနဲ့ပါရှင်ကြီးစားများတဲ့လူကြတော့အလွမ်းမနာတတ်ပေမဲ့ ကြောက်တီးစည်းစမ်းမှာတော့အလွမ်းနိုင်ရပါတယ်ဆိုတဲ့သဘောပြောလိုက်တာဖြစ်တယ်။ကိုပြေသိန်းကလည်းနားတဲ့ပုံရှာတယ်။မိတ်ကံကိုတချက်ငဲ့ကြည့်တယ်။ចောင်းတဲ့ျော်ဝင်ကလှမ်းပေမဲ့ျော်ရင်ဝင်တော့မင်းခလေးတွေကចောင်းတဲ့လန်းအပြားစီကတေးရင်မှာဆုံကစားနေကြပါတယ်။ငလန်းရှိကြီးကရှေးအောင်နန်းကြီးဖြစ်တယ်။နန်းလန်းကတကန်းချင်းမှာကုသူကောင်းမှုရှိနေနမရေထုတ်ထားတယ်။ရှေးကနမရေဒီတခုပြင်ဆင်ထားတဲ့နေရာတွေမှာတော့ျော်ကနမရေလေးတွေ့ရတယ်။ကိုပြေသိန်းက နလန်မကနမဲရိကိုလိုက်ဖတ်ရင်းနဲ့စကားမပြဲမရှိနေကြတယ်။နလန်တစ်ယောက်နှုတ်သူမရှိ၊ကစားနေကြတဲ့ကလေးတွေလည်းဝဲနေတယ်။ကိုပြေသိန်းကအတူလျှောက်ကြရင်းနဲ့မိတ်ကံလက်ကလေးကိုလှမ်းကန်လိုက်တယ်။အိုး၊ရွာကတွေ့မှဖြစ်။မိတ်ကံကမတိမတာရုံနေ။"ကျွန်တော်တော့နလန်နဲ့မှပဲပြောချင်တဲ့စကားပြောရမယ်။ကျွန်တော်မိတ်ကံကိုမေတ္တာရှိနေပါပြီ။ကျွန်တော်ကိုရုံမတော့မြင်ရတဲ့နေ့ကစပြီးကျွန်တော်ဆွဲလဲနေမိပါတယ်မိတ်ကံ။မိတ်ကံကသာခွင့်ပြုရင်တော့ မိဘတွေကိုခေါ်ပြတော့တောင်းရပြရစီတော့မဲအကန်ကကုန်ထားရဲ့လက်ကောအသားရယုံလိုက်တယ်ရောက်လာမယ်လာတော့လေးလေးလူရောက်လာခဲ့တယ်ပြောမေပြောတော့လေးဆိုင်ကလေးပုံကလေးတော့မတွေ့တော့ပါလားကွန်မြူတာရဟုတ်ပါပြီလေးမိကလေးတဲ့မအမြော်ကြီးမျှော်ခဲ့ရတဲ့မြေတားစကားကိုပြောနေပြီကောမဲအကန်ညှိပြခဲ့လက်မဲအကန်စိတ်ကပဲမဲအကန်ကိုမင်းနေလीပြီကိုပြသိင်းရင်စပယ်ကျူတော့ပန်သူပြုံးတာညှော်လားရှင်ကျမတို့ကတောသူတွေပါ စပယ်တုံးရင်မဖုံးကောင်မှာဆူရပါသည်တဘွားစွာကိတ်စနလန်းလေးကပဲပြေးဖို့များခပ်ပါသိကောရှိင်ကျွန်တော်ရင်ထဲမှာရှိတဲ့စကားပြောနေရပါမဲ့ငင်ရင်အခါရသည်ကမကောင်းရတဲ့အဲဒီကျုပ်တို့ဘွားရီကလည်းဏီလာညာလာဆူရမျိုးပါတခေါက်စီကလေးကပြောချင်နေတဲ့စကားပါမဲ့ငင်ကပြောတာလဲမှတ်ပါရင်မဲ့ငင်စကားပြန်တဲ့အခါမှာတော့ကျွန်တော်စိတ်ချမ်းသာပြရစီမဲ့ငင်ရင်မဲ့ငင်ကပြောပြလိုက်တယ်နလန်းရှိိတ်ကကြောက်ခဲ့ကြပြီ ရွာရင်းဝင်တဲ့လမ်းနေတဲ့ကတလမ်းကိုချိုးကြ जा ရီ။စိုးညိုင်ဆွဲလာတဲ့မေဂန်ကိုရွာကဝိုင်းကြီးကြပါရီ။ကိုပြေသိန်းကိုလည်းကြည်ကြရီ။မေဂန်ယူနီကွန်လေးကမျက်နာတော်မှာရှုံ့နေဖြစ်နေရီ။ဒီရွေဒီချီယောက်ခဲ့ပြီးဆိုပေမဲ့တပိုင်းယောက်သားကချစ်လာပါရင်ဆိုတဲ့စက္ကန့်မေဂန်မကြောက်ဘူးကေ။တုံးမြိုင်ကနာရင်းမှာပွင့်ရတယ်ပန်းဆိုတော့လေခူးချိန်စွချိန်သူတွေကဝိုင်းဝိုင်းလည်လာကြည့်မဆိုသားပါ။မေဂန်ကိုမြစ်တာရှိသည်ပဲထားပါအောင်မေဂန်လုံးမေ့မထားဖို့ ဒါအခိုင်နဲ့နဲ့ကြိုက်ဆုံးကြမှာမလို့ခုတော့ကိုပြည့်သိန်းကမြေတားရှိပါပြီတဲ့နှုတ်ကမပြောပေမဲ့ရင်ကလက်ခံမိခဲ့ပြီအမေပိုင်းယောက်ကမိုင်ကန်တို့နှစ်ယောက်သားဝိုင်းနေဝင်လာတော့ကြောင်းကြည့်နေပါလေအိန်းနေရောက်မှကိုပြည့်သိန်းကအဝစ်စားကြီးပါလမဲတိရတယ်ဒါဆိုကိုပြည့်သိန်းကဂျွာမကြအောင်မဲ့သဘောလားတခြားယောက်ကိုတအောင်မလားဘာမှတော့မတိရသေးဘူးမိုင်ကန်မှာတော့ရင်ခုန်မပြောက်ချင်းလောလောလတ်လတ်ဤစစကားအပြောခံရသူမဟုတ်လား မပြောခင်တော့ငါကတော့မပြောလို့ပြောပြတော့လေဖိဖိညွိညွိရင်းနေမြပါလားမအိမ်ကန်တကောလုံးကလေလဲကိုမြောင်းနေတယ်လို့ပေါ်ပားနေခဲ့ရတယ်။ကိုပြေသိန်းမြတ်သားစကားပြောတော့ကိုဘသူအားမှမသိပေမဲ့အဖေတို့အမေတို့ကတော့မှရရက်မကြည့်ဝင်ဖြစ်ရတယ်။မောင်ပြေသိန်းကကျောင်းကိုလိုက်သွားစမ်းမြစီဆိုလို့တမိရရောက်ရောက်ချင်းထလိုက်သွားတာပဲ။နီးပါအောင်လို့တားတာတော့မရပါဘူး။ကိုပြေသိန်းထုပ်တဲ့နေရာချပင်းနဲ့အမေပန်းရုံက စကားရှိရပြောနေပေမဲ့မိတ်ကံကမျက်နှာပူနေမိတယ်။ကိုပြေသိန်းကအပြစ်သေးတယ်လို့လို့အတိတ်ဘအငွေကလေးပါရင်မဟုတ်လား။မိတ်ကံကလည်းအလိုက်သိင်ဖြစ်ရပါလေ။လိုင်လာတာခက်ကောက်ကောက်မှမေးရင်ဆရာတော်ကြီးကအတိုင်းပြေရည်မေးနေတာအကြာကြီး။ကိုပြေသိန်းကလည်းမိသိမြရှင်းပြလို့ဝမ်းသာတော့မူရှာသိန်း။ကိုပြေသိန်းကရေမိုးကျထမင်းစားပြီးတော့အိမ်ရောက်ထပ်မှအဖေတို့မေတို့နဲ့ဝိုင်းဖွဲ့စကားပြောကြတယ်။နှစ်ရုံးသုံးရက်အတွင်းအကူမမြတ်တာလဲရောက်လာတော့မယ့်ဆိုလို့မိတ်ကံတို့မိသားစုဝမ်းသာကြရတယ်။ ကိုပြိသိန်းပြောသလောက်ဆိုရင်အကုံမမြတ်တာက BDA ပုတ်လေးဖြစ်နေပြီဆိုရင် BDA ပုတ်လေးဆိုတာဘာမှမသိပေမဲ့မိန်ကန်ကတော့ဝမ်းသာတယ်။ဟိုတော့ကလို့ပုံရှုပ်ွယ်ရှုပ်ဘွားကအကုံလို့မြောက်သွားရပြီပေါ့။ဒါဆိုရှားကိုအကုံကပေါပေါထင်းထင်းကြီးပြန်လာနိုင်တော့မယ်။မိန်ကန်က BDA ပုတ်ကလေးရဲ့နှမပေါ့။ကိုပြိသိန်းကတော့ရှားတော်ကိုရှောက်တုံးကြားခဲ့ရတဲ့လောက်တော့အာရှလူငယ်စီအောင်ရင်မှုဆိုလား။အဖိတ်ကတော့ကိုပြိသိန်းကတည်တည်ချာချာရှိနေတယ်။ အင်္ဂလိပ်ကိုတိုက်စားတော့ကတော့မြမမျိုးချစ်လူငယ်တွေကဂျပန်နဲ့ပေါင်းလိုက်ကြရတာကိုခမရအဲ့ဒီတော့ကတော့ဘီယန်ခေါ်ပါရီဘမလူမြောင်ကြီးတက်မရောပေါ့အခုတော့ဂျပန်ကလုံးလျည်ရေးပြီတော့မလို့လို့ဆိုနေတော့ဘမကာကွယ်ရေးတက်မရောရယ်လို့ပြောင်းဝဲကြရတယ်အင်္ဂလိပ်ရံကတကြော့ကာကွယ်ရမယ်တဘောပေါ့ဒါကိုတော့ဘီဒီခေါ်ပါရီကျောက်သားကဂျပန်စစ်ဗိုလ်လားမောင်ယာလူတကာပိုင်းရတဲ့လူမျိုးလုံနေရသလားဒါဆိုရင်တော့ကျောက်လက်မခံဘူးရွာပြန်လေထုံခိုင်းမင်းသူများမျက်ရည်ပေါက်ကြည့်နေကြားရတဲ့လူမျိုး မလို့ရပါဘူးဗျာကိုပြေသိန်းကမဟုတ်တဲ့အကြောင်း BDA ကမြန်မာလူမျိုးလူငယ်များနဲ့ဖွဲ့ထားတဲ့အတိုင်းမျိုးကဝေးတဖြစ်ကြအောင်အချိန်တန်ရင်ဂျပန်ကိုပါမောင်းထုတ်ဖို့အသွင်အမျိုးနဲ့ဖွဲ့စည်းထားတာဖြစ်ကြောင်းဂျပန်နဲ့ရန်ဆက်နေကြတာကို BDA ကလည်းသိရှိနေကြအောင်အချိန်မတိုင်သေးသဖြင့်နေနေရတာဖြစ်ကြောင်းရှင်းပြရရည်ဒီတော့မှဥဒထန်းနဲ့ဒေါ်ပန်းရုံလေရည်ရင်ကြရပါရည်နေပါဦးမောင်က BDA မဝင်ဘူးလားအခုကဘလို့လှုပ်လဲ ဆရာကြီးတို့ကအာရှလူငယ်အစည်းအဝေးမှာပဲလို့ဖို့တောင်းပန်ပါရစေ။အာရှလူငယ်ဆိုတာကလည်းဗီဒီယိုကိုကုညီမအမေကအဖွဲ့ပါပဲခင်ဗျာ။ဗလငါးတဲ့ဖွံ့ဖြိုးရေးရှင်တန်တင်ထားပါပဲ။ကုမြတ်သားတို့နဲ့တတွေ့ရပါပဲ။အဲဒီ నిక ပြောစရာကောင်းလာတယ်။ကျေးဦးနဲ့မေကန်ကပဲကိုပြည့်သိန်းကိုတော်တီစာအမည်တွေကြော်လောပြီးယူနီပွဲပြေးမီးကအောက်ထပ်မှာအနားယူနေတယ်။ဒီအကြီးကြီးမှဖြစ်ပြခဲ့တဲ့ဂျပန်စစ်ဘုတနတ်လာသိန်းရဲ့အကြောင်းကိုပြောပြတော့ကိုပြည့်သိန်းကအစမကောင်းဖြစ်နေကြတယ်။မေကန်က မလို့မျိုးတနင်္သာကြီးကမြေထွက်လာတော့ကြောပြတော့ကိုပြေသိန်းတော်မညလုံးပြခဲ့ရတယ်။အာကတတိပါလားဆိုတဲ့မျက်နှာနဲ့ကြည်တယ်။မတိကောင်းမပြောင်းကောင်းပါလားမိတ်ကံရင်ဆိုတဲ့간သားမှုကသူ့ရဲ့မျက်နှာပေါ်မှာမြင်နေရပါတယ်။တနတ်ကအဖေကပင်းမော်တိုက်ကကြွှှရှောက်တမ်းမှာတိန်းထားတာမိတ်ကံတည်တည်အဖေကိုတနတ်မပီးလို့ရိုင်းနေတဲ့တန်ကြတော့မိတ်ကံလည်းဖြစ်ချင်ဟာဖြစ်ဟဲဆိုပြီးတနက်ဆွေဆင်းရတာပဲဂျပန်ဘုတ်ကတနတ်လာအပ်တာလို့ထင်မှရတယ်ဂျပန်လက်ခိုင်တို့ကြော်တင်က မဲငကငါ့အောင်မကောင်းဘူးပြောလိုက်တာတဲ့။ဘာပဲဖြစ်ဖြစ်ကိုပြေသိန်းကဒီမနှစ်ရက်သုံးရက်နေပြီအကူမမြတ်တာကိုစောင်းမယ်ဆိုတော့လေအကူတယောက်ရှာလာတယ်လို့အာရှီယာွားတယ်။ကိုပြေသိန်းပြောသလားဆိုရင်တော့ အခုလဲရကန်းသမားတွေကိုအလုတ်ပစ်ထားနိုင်ပြီတချို့ဇေယျဝန္ဒနာပါသူတွေကိုငွေရင်းထုတ်ပေးကဈေးဆိုင်တီးစီခဲ့တယ်။နှစ်ပြေတော့ငွေရင်းပြတ်စားအတိုးမရှိမဆက်နိုင်ရင်လည်းမဲငံကတော့မတောင်းဒီလူတွေရဲ့ရွာမှာကုံဆုံဆိုင်ကလေးတွေရှိလာတယ်။တခြားတပွင့်စားတပွင့်ရှားနေပြီးလဲရှိလျက်နဲ့မျိုးမကျနေသူတွေကိုမျိုးထုတ်ပေးတယ်။လဲပေါအောင်ရှားပေါအောင်အိမ်မောင်းရွှေပေါအောင်တွေကိုမဲငံကလုံအောင်လက်မခံတနိုင်တည်းများဖြည့်စွမ်းပေးနိုင်သီးသာဂျပန်ခေတ္တရှော့ဂျပန်ဆက်ကူတွေတောင်းလာကြရပြီးဆိုပေမဲ့ မိုင်ကန်တို့ဂျာဒီမာကတညနဲ့ပဲလဲစားလို့ရသေးတယ်။မိုင်ကန်ကိုရိုင်းကနိုင်ငံကြီးနားလည်လာတယ်မဟုတ်ပဲရွာသူရွာသား၊ဆေးရသူဆင်းသားတွေကိုစာနာစိတ်နဲ့ဖေးမကူညီရတာဖြစ်တယ်။ဒါကြောင့်လဲမိုင်ကန်ကိုတွေ့ရလုံကချစ်ခင်လေးစားကြတယ်။ရခိုင်ယောက်ကရတဲ့အမျက်စုံကိုမိုင်ကန်ကကိုကျိုးတော်မတုံမဲရရင်ရွာရင်မှတုံခဲ့တယ်။ရွာဦးစရာတော့เจ้าရိတ်ကတောက်ရီကန်ကြီးကိုဆဲကာတောက်ပေါက်ခတ်ပီးခဲ့တယ်။တွေ့ရလုံတုံကြတဲ့အများဆုံးရေးရမှာသတိတက်လူကလေး ကျောင်းပြားစရီကိုနှစ်စဉ်သုံးသင်ကကပ်လို့ရောမကဖခင်ရှင်မင်းတော်နဲ့အိုတယ်တိုင်းလှူဒါန်းနေတယ်။ရွာအဝေးထွက်မတ်တည့်ရက်တကကြီးနှင်ချက်နဲ့ကင်းတဲ့နှလုံးဆောက်လုပ်နေတယ်။နှမသူတွေကိုထောက်ပံ့နေတက္ကသိုလ်ရင်အိမ်ကတော်မှအစ်စ်ပိုင်ရသေးတယ်။ဥဒတာထန်းတဲ့ဒေါ်ပန်းရုံတို့ကလည်းသမီးချစ်သမီးလက်ခွင့်မြှထားတာကြောင့်မေငကန်ကအခက်အခဲမရှိခဲ့။ကိုပြေသိန်းတို့အကူအမမျက်တာတို့လုကြမဲ့လုပ်ငန်းင်းမှာလူသမျလှူဒါန်းပေါ်တော့မှစိတ်ကူးထနိုင်လေးပါပြီ။စောင်းချန်းကုန်းမှအကြောင်းဆောင်မဲဆိုရင်တော့ မေကရွှေရှေကမဲမေကွေမြေတကွလူမဲကိုပြသိမ့်ကျောင်းအဆောင်အောင်တော့အနိနာရီပါဝိုင်းရင်ပြရမှာပေါ့မိန်ကန်ကမိဘနှစ်ပါးရှိမှပဲဂတိပြပြခဲ့တယ်။ဒါဆိုရင်စာသင်ကျောင်းဆောင်တော်တော့အဖေလူမေသမီးဥဒထန်းကလှလိုက်လေလေဇွလိုက်တော့အမေပန်းယောက်ကတားဖတ်ကိုကြည့်ရှာပြုံးနေရှာပါလိ။ညဘက်မှာတော့ကုပီသိမ့်နာမှာပလာလာနေဖို့မကောင်းတော့တာကတချောင်းအဖေတို့မိတို့ရှိမှအမှုရယ်ထူးကြနေမှာဆိုရကတချောင်းကြောင့်ကျေးဦးနယ်အိမ်ပေါ်တက်လာခဲ့ရတယ် ကျောက်ကအဲ့ရခင်တော့မိတ်ကံကဝါပီးကလေးနဲ့ကောင်းရှင်းနေ။စပိန်ကလေးတစ်ပတ်ရှို့လိုက်ပြီးမှကြော့ဆက်လိုက်တယ်။အပြိမ့်မကန်းမှာဖို့ကူတော်ရှိပုံမပေါ်။ကိုပြေသိန်းနာမော့နေတော့မှဖြစ်မယ်။မိတ်ကံစိတ်တွေကနလန်ကလေးတွေမှာကိုပြေသိန်းကလက်ကလေးကန်လိုက်တော့မိတ်ကံတိတ်ငင်နဲ့တုံသွားကြတာကိုလည်းသတိရနေမိတယ်။မိတ်ကံကျောက်ကစကားသဘာဝနဲ့အတန်ထွတ်မလာခင်ပြောမယ့်ပြူရီမှရပ်သွားကြတာဖြစ်တယ်။မိတ်ကံကိုပြောစရာရှိလို့誒ပြောလေကျေ ဘာပြေနာရီသင်လာပြန်ပြီတော့အေးမဟုတ်ရပါဘူးမိတ်ကံရင်ဟူလီငါဖို့ထုတ်နေမိတာရှိနေပြီအဲ့ဒါညီကမပြောရသေးတာနဲ့မပြောတာအမီလေးတိတ်သွားပြီជីပိုင်အောင်တို့ကပြောလိုက်တာတဲ့မိတ်ကံကသဘောတူရလားငါတိတာဖြင့်ကြာလာပေါ်ခြေဥ့ရဲ့ဟုတ်လားအဲ့တော်ဝုဒ္ဓဆရာမကိုခြေဥ့ရဲ့တိန်နေနေကြရတဲ့သစင်းတွေပဲดิသဘောမတူစရာလည်းမရှိပါဘူးဟဲဝမ်းနောင်တဝါသေးတဲ့ခြေဥ့ရဲ့မိတ်ကံလည်းကိနေပဲ မေတာစကအပြောခံရပြီဟဟဲ့တော်ဘသူတို့ဒီကနေ့မေငံနဲ့ငာကဘုန်းကြီးကျောင်းနဲ့အိမ်မှာပဲရှိကြတာပါဤဘသူကပဲခြင်းလာရောက်သားတာတော့ဤဘုန်းကြီးကျောင်းကပြန်နှလန်းရှိမှကုပြသိင်းကပြောတာဤအဲ့တော့မေငံကသူကတော့အဝေးကြီးကသတိမော့ကျေးဦးရဲ့မေငံဝမ်းနေကတော့လက်ခံပြီးသားပါသူကတော့စကားမပြောင်းရသေးပါဘူးဒါပေမဲ့သူတိပုံရပါလိမ့်ဤငါကတော့ဝမ်းသာဖို့ဤ တဲရဲကိုအတွေ့အကြိုက်ရတဲ့တငယ်ချင်းတည်းအောင်ချစ်သူရှိနေကြပြီးပြောပြကြတာကလည်းတိုက်တိုက်ဆိုင်ဆိုင်တ냐ရဲပါလားတကယ်တော့ပြောစရာလည်းတခြားလူမရှိကျေဦးကတော့ရေကုန်ထားခဲ့ရတာကြာပြီမိန်ကန်ကတော့မပြောရဲတာလေအမှန်ပဲမိန်ကန်ကတော့ရေကုန်လာတာမပြောချင်းသေးတယ်နျော်သားပြောစရာရှိတာပြောပြီးသွားကြတယ်လို့ညင်သာခဲ့ကြတယ်အဲ့ပြောသွားကြတာရောလေမဟုတ်အတွေ့အကြိုက်ရှိနေကြပုံနဲ့စကားမပြောဖြစ်ကြတော့ကုပြသိင်းရဲ့ချောမောသိမ်မွေ့တဲ့မျက်နှာကမျိုးလုံးမိတ်ထားတဲ့ကြကတဝဲဝဲပေါ်လျက်ရှိတယ် อ๊อดแต๋ซีกะสก้าเปียวเนนนี่จ้าเนียะเร่แมงกานงอ๊อดแต๋โกซีนเนล่ะใบเมะมะเซ็งผิดเกญากะရှင်းတဲ့တဲ့ရှင်းလာแกบีลาบ้องมยาสวเหนี่ยวม้อซอซะแกยะเร่จียาตุโกเปยเต็งดิยออะกูรอเลตม้อออมมาแมงกานเนะตุရှင်းนี่บาวีโกแมงกานจีฮุอะมะลีอะปโยม่ารีแตดดอเอ๋ล่ายจาตาเฮ้คลีมารีมะนักเก้เวลีเวลีมะล่าวกะแมงกานยอจีฮุโกบาวไอ้ม้อแต่นูเนียะผิดติ မိုင်ကန်ရဲ့ကျေးဥ့ရောနိအောင်စလုံးငုတ်ထုတ်ထထိုင်ကြတယ်။မိုင်ကန်ကညာကညီနဲ့မအိတ်ပေါ်သွားတာကြောင့်အိတ်ကြီးတော့မဝ။ကျေးဥ့တော်မှဒီကနေ့မှအရာဓာနောက်ကျနေကြတယ်။ခရိုင်းမိုင်ကန်နိုးချင်းဆိုရင်ကျေးဥ့မရှိတော့တာများတယ်။အခုလေကျေးဥ့ဆင်းမလာတာကြောင့်မလောင်အောင်ကတတ်နိုးရပဲဖြစ်မယ်။မိုင်ကန်ကမလောင်အောင်ကိုမျက်နှာကလေးအိုကရမ်းတွေးလိုက်တယ်။မလောင်အောင်ကလေကျေးဥ့ကိုအသာနုံးလို့ရှားရတဲ့တာနဲ့မိုင်ကန်ကအိတ်ကြီးပြက်ပြီးမလောင်အောင်ကမိုင်ကန်ကိုလက်တို့ကအနာကတေး။ တူတူကလေးပြောနေလေနှိုးတာကနှစ်ယောက်စလုံးကိုနှိုးတာဒီလိုဣမမေသိမ့်တော့မနှိုးသေးဘူးမနေ့ချနာရီ9နာရီလောက်ဆရာကြီးတို့ຢာရီပဲသွားချင်းလို့တဲ့ညကစကားတွေပြောကြရင်လည်းပြောလို့ဟာညီပိုင်ယုံကညီတို့ညယောက်ကိုထဲမလို့တဲ့အနောက်တန်းຢာရီပဲရောက်ရအောင်လို့ဖို့တော့လှိမ့်မပို့လိမ့်မင်းဟုတ်လားမဟုတ်အမိကထဲမေတယ်လားညီဘေရောမေရောထဲတာပါအီးမွန်မမရိခေါ်တာပေါ့တဲ့မဲ့ကန်ကလှိုက်ကနဲ့ဝမ်းသာသွားရတယ်အပြေမပီးရသေးတဲ့ချစ်သူနဲ့ အနောက်တန်းချော်ရီပဲလှည့်နေသွားကြရမှာနဲ့ဖိုးထုတ်ကလင်းမှောက်ပြီးခြေဥ့လက်ဖော်ဖြစ်ပါမိနဲ့မလောင်စင်းသွားတော့မိန်ကန်နဲ့ခြေဥ့တစ်ယောက်တယောက်ကြင်ရင်ပြုံးလိုက်ကြတယ်ကိုပြေသိမ်းမနိုးသေးလို့ဆိုတော့ရေချိုးလို့ရှားသေးတယ်မိန်ကန်အောက်ထက်ကိုအရင်စင်းသွားတော့အမိမိုင်းယံကနောက်ပြီးကြောင့်မှထမင်းနော်ကြော်ပြီးနေပြီမိန်ကန်ကရင်းကလေးရှာပြီးချက်တော့တထဲဂျုံကရေချိုးကုန်မှထွက်လာခဲ့တယ်ဖိုးထုတ်ကတွေ့တော့ခိုင်းကြကလေးတစ်ခုရှိတာခိုင်းလိုက်ပြီးရေချိုးတယ် ကျေဦးကတော့ရေရင်းမှပြေးချ ोरा ဖြစ်တယ်။မိတ်ကံဝင်လာတော့အမေပန်းယောက်ကယူနီဘန်ချနေပြီ။သမီးလှအောင်ပြောဒလားအနောက်တန်းရွာဒီဘက်မောင်ပြသိန်းကသွားနေတဲ့တယ်။သူခွမြာမောမြေတာမလာခင်ငုတ်တို့ထိုင်းမင်းကြီးဦးနဲ့တူပါရဲ့ကွယ်။အဲ့ဒါသမီးနဲ့ကျေဦးလိုက်သွားညတော့မိတ်နေကွစစော့ပြေနေကြပေါ့။ဟုတ်ကဲ့မီမိတ်ကံနဲ့ကျေဦးတို့ feeling ဝင်စားနေကြကြိုက်ကိုပြသိန်းနိုးလာတယ်။ရီမိုးချိုးပြီးတော့အရင်ကြည့်တဲ့မျက်ယောက်စားကမိတ်ကံတို့စင်လာကိုဆောင်နေတယ်။ ကိုယ်တော့ကခမင်းကြော်ກະကြတိစားပရိယာနဲ့လှဲကောက်နေတယ်မဲ့အင်္ဂံတို့ဆင်းလာတော့သွားဖို့သိဖြစ်နေကြပြီမဲ့အင်္ဂံရဲ့ကျိုးကခမင်းကြော်မှာစားကြတော့နင်းမြမှာဆွေးဖြစ်တယ်ရွာနောက်ဖက်တားလင်းကအကျော်ရဲမှာမုတ်ပေါင်းတဲ့ကြော်တွေဝဲသွားကြဖို့စည်စင်ပြိသားဖြစ်တယ်မဲ့အင်္ဂံကမနကိလင်းရောက်နေမှာဝင်းမဲနေပါလိပဇွန်စီအောင်ကြောကျဲအင်ကြီးလဲတော်ကလေးနဲ့ရှားညုတ်ခမ်းမလေးမအသွေးတရက်ထေပွင့်ရိုက်စင်ကလေးကဗပုချုပ်ကလေးအသွေးကြွလွန်းလှလွန်းလာပါလိ ဆွေကြိုကလေးတကောလက်ကောက်တရုတ်ကလေးဒခင်းသားဝှထားကလေးပန်းလုံကြိုက်တဲ့မိုင်ကန်ကဒီကါတော့စလုံးကလေးမြင့်မြင့်ကုန်းကစတောက်ကောက်ကလေးနဲ့ပတ်မှတ်ပံမဲရွှေရွှေရှင်းရှင်းသာထုံးပွဲထားပါရယ်။နတဲ့နဲ့ကောက်ကမှွင့်နေနုနုကလေးတွေကတော့ညင်မြင့်ကလေးကြနေတယ်။လဲပေါ်တကြတော့အမေဘဲအောင်နဲ့မလောင်နုကဆော့ဆော့ပြောင်းခဲ့ကြတော့လို့ထထမာရယ်။ဝိုင်းလိုက်တွေကလက်ထွက်လာတော့ညီအောင်မတော့မထွက်ချိန်တယ်ခရီကွေနောက်ထုံးကလေးနဲ့ညနာကလေးရှင်းတတ်နေတဲ့မိုင်ကန်ကို ကိုယ်ပြင်းသင်ကငင်းနေတယ်တနကားနှန်းကတတဲ့တဲ့နှွားနှကောင်ကခလောက်ရဲ့တောင်းတဲ့ထိတ်အုပ်လဲကွန်ပတ်ဝမ်ပတ်ဒူတိုင်းဘူတိုင်းကာယုဆောင်ကချုကုံးတယ်လွလင်းဟဲ့ဆိုကကျိန်တယ်မြယုံနဲ့လှဲ့လိုရတယံရောက်နိုင်ရင်အင်ချံမောက်နှွားညီနောင်အာစီအောင်ပဝစီချောင်စားဤတောင်းမညံ့နေဆောင်ဆောင်ခွင့်ကိုရွင့်မောင်းနစ်မဲသူရှင်တွဲပါလို့နောက်တဲ့နယ်လူမြင်ရဲ့ကမှယူငင်ကချုဆင်ဆွဲပါမင်း ပွဲဝင်မဲ့ချောင်းသူရဲ့လှဲရင်နဲ့မဒီနေ့ကတော့လှဲရင်မဟုတ်ပါလှဲကျမ်းဆိုပေမဲ့ပျော်စရာကောင်းလာတယ်။ကိုပြေသိန်းကမိန်ကန်ကိုပဲအရေးတကြီးကြီးရှိနေခဲ့တယ်။မိန်ကန်ကလှဲဆောင်ပန်းချီမှာဖုတ်ထုတ်ဖက်내ထုတ်လာတဲ့အထုပ်ထုပ်ကိုလှမ်းယူလိုက်တယ်။မနက်စောစောအိပ်ရာကနော်တော့ဖုတ်ထုတ်ကိုခုခိုင်းလိုက်တဲ့ပန်းထုပ်ကလေးဖက်ကိုအตาလှက်လိုက်တော့စတပူပန်းနေစတပူပန်းတဲ့ကလေးတော်မှကျိုင်းသွားခဲ့ပါရဲ့မိန်ကန်ကပန်းထုပ်ကလေးကိုကိုပြေသိန်းလက်ထဲထည့်လိုက်တယ် ကိ <T rib forums> ုပ <das quart an unterschied> uh, mm, ြေသိန်းနားမမလို့ပါရှင်။ကိုပြေသိန်းကပဒံမှာတော့တိတ်နာမလဲလိုက်။တဏိငါတွင်မှာပဲတရိယာလိုက်သလိုအားရဝမ်းသာနန်းကျွလိုက်တယ်။တကယ်လေနားနဘက် जा ထုတ်ပြနေရကြောင်းမိတ်ကံနာမှရီမိရတယ်။မိတ်ကံကလက်ကလေးကိုဖြတ်မိလိုက်တော့ကိုပြေသိန်းကအုတ်ခံလိုက်တာမလွတ်တော့။မိတ်ကံရဲ့စတုံးကလေးတွေကိုဆသပူပန်းကလေးတငုံထုတ်ပန်ပြလိုက်ပြန်နေ။ကိုပြေသိန်းကပြုံးပြတော့မိတ်ကံကလည်းပြန်မြုံပြပါလာတယ်။ကျေဥကလှည့်ရရင်တိုင်းနှစ်ချောင်းကိုစုံရင်တစ်ဘက်ကိုလှည့်နေတယ်။လမ်းမပေါ်မှာ လှဲတစည်းတလီတော်မရှိကိုပြည့်သိန်းကမဲအကန်ရဲ့လက်ချောင်းတသေးကလေးတွေကိုတချောင်းချင်းကိုက်ကြည့်နေတယ်။ဒါတခါတော့မဲအကန်မယုံတော့ပါ။မနဲ့နေရောက်ကလေးကြားလာလိပီ။တော်လဲတျောင်းချစ်သူတို့ရဲ့ရင်ခုန်သံနဲ့လှဲပိတ်စိတ်တန်ကလွင့်ရင်ဘာမှမရှိ။ရွာနဲ့ဝေဝေစုံကညောင်ချက်ပင်ကြီးကိုလှမ်းမြင်ရပြီ။ညောင်ချက်ပင်ကြီးအောင်မှာခီလဲရီကိုမြှောက်ရောက်နဲ့မုတ်ပေါင်းတဲ့အကြောဆိုင်ကလေးတွေရှိတယ်။ဖုတ်ထုတ်ကိုလှမ်းကြည့်ပြရပါတယ်။ဖုတ်ထုတ် အကျော်ဆိုင်တွင်ရှိရောက်လို့ရှိရင်ခဏရရင်တော့အနောက်တန်းရော်ရီဘက်ကလဲရီအများဆုံးဖြစ်ကြတဲ့နေရာဆိုတော့ဒီနေရာကလေးကလှိမ့်ဆိုင်လိုဖြစ်နေတယ်။ကြက်ခိုးတွေမောင်မောင်ထိုးနေကြတဲ့တဲစားောင်းကလေးတွေတဲချင်းရှက်လျက်ရှိတယ်။ရွာမုတ်တွေရနိုင်နေမိုးချိုသွားกระโดวาမုံလုံးကြီးမပဲချော်ပဲကက်ချော်ပင်းစာဦးချော်ရေမုတ်မုတ်ပေါင်းစသဖြင့်ပူပူနွေးနွေးခြာနိုင်နေဖိုးထုတ်ကလှဲနေနိုင်မှကြည့်ရခဲ့ပြီးဖြူပူဖြက်ပြက်ခုံစင်းကမဲအကံမာတဲ့မပဲချော်နဲ့မုတ်ပေါင်းတွေဝဲနေ ခို့တော့စီဝဆန်းကင်နောမဲအိမ်ကန်တို့လှည့်ရလိုက်ပြီးသူကလေးကလူပေါင်းစုံလှဲပေါင်းစုံကအယုံရှောင်းနေကြတယ်။မဲအိမ်ကန်ကိုတိတ်ကြတဲ့ဈေးတွေကဆင်းမအောင်နားမအောင်ယူနိတပေါင်းကိုခေါ်ကြတယ်။မဲအိမ်ကန်ကခရီးဆက်ရအောင်မို့မစင်းတော့ပါဘူးမမတောင်းရင်ជីတော်ညုံရဲ့ဒေါ်ជីပေရဲ့စတဲ့ဖြင့်ခொသမြဒူးရ90နေပါလိ။ကိုပြေသိန်းကလည်းជីကွက်ជីကွက်လုံနေကြတယ်။မဲအိမ်ကန်ရဲ့ချုံးလိုက်တဲ့မိမနဲ့မဲအိမ်ကန်တို့လည်းဆက်ထွက်လာတော့ကြားလိုက်ရတဲ့အတိုင်းဖြစ်တယ်။ ကိုပြေသိန်းကတော့ချစ်သူရဲ့လာကိုကြိမွနိုင်ရှိရပါတယ်။ကျေးဦးနဲ့ဖိုးတို့တို့ကိုမုတ်တွေခွဲပေးလိုက်ပြီးကိုပြေသိန်းနဲ့တဲကိုမေအေကန်ကမုတ်တွေထဲ့ပေးလိုက်တယ်။မဟုတ်ပါဆိုတာကနမိတ်ကောင်းတဲ့ကိုပြေသိန်းရဲ့ပေါင်ရတဲ့မုန်းလို့ပြောတာပဲလေ။မေပေးကလည်းအထူးထမမဲ့ရှိတဲ့နမိတ်ကိုယူတာ။ကိုပြေသိန်းကိုရွှန်းစသာစချင်းပြောလိုက်တော့ကိုပြေသိန်းတော်မှအံဝင်သွားကြရည်။တော်သူကလေးတယောက်ရဲ့မြစ်တာတန်ရုံစင်ကရိုးစင်းလှပါလားလို့တွေးမိပုံနဲ့ရရည်။မေအေကန်ကိုပို့လို့ရမှာလေးစားသွားကြရည်။ အတဲ့နမိယုံကြည်မှုကတော့နားဆိုင်လာတဲ့စိတ်ခွန်အားမို့လားကုပြသိန်းကမုတ်ပေါင်းနဲ့မပဲကြောပူပူနွဲ့တွေကိုမိတ်ကံနဲ့တူစားနေရတာကိုပဲအဘိဓာန်တခုရှိနေတယ်လို့ခံစားရပါတယ်မိတ်ကံရဲ့စီနီပီနီယက်လက်ကလေးကိုကုပြသိန်းကသူ့ရဲ့လက်ကမ်းမောင်းနဲ့ထုပ်ပေးတယ်ချေဦးနဲ့ဖိုးထုတ်ကတော့လှဲဆောင်ပန်းခွက်တွေမှာအတူထိုင်ကြရင်တတိကလေးစားနေကြတယ်လက်ကရွာရီပိကပန်းသွရအောင်များတော့ရွာရီတိတ်ကြီးနေကအေးများလာပါတယ် ဂျီမာလွန်လာတဲ့ကိုကိုပင်ကြီးရဲ့အောက်ကဖျက်ရရည်ဗပြင်းမိတ်စုထားနေတဲ့လက်ပတ်မေအိုကြီးရဲ့အောက်ကဖျက်ရရည်မုတ်ဆစ်တွေကတလန်းလန်းကျနေတဲ့ညောင်မုတ်ဆစ်ပင်ကြီးရဲ့အောက်ကဖျက်ရရည်တနည်းအားမတော့သစ်ပင်နန်းကြီးရှိလျက်ရည်ပြီးတော့ရေချမ်းစင်ကလေးလှည့်ရက်ကရေစင်သာကြရည်မိတ်ငင်ကရေတမုတ်အူဖျော့ဖျော့ခတ်ပြီးကိုပြေသိန်းကိုကန်းနေရေကအင်းမြလာပါရင်ရေချမ်းစင်ကလေးတွေတင်စင်းသေးတဲ့ကိုပြေသိန်းရဲ့ကိုပြေသိန်းနဲ့မိတ်ငင်ကောက်မှုပေါ့ရေချမ်းစင်ကုတူကជីလာဘကောရှင် ဘယ်နေရာကိုကြည်ကြည်တောရိပ်တောသွေးကြီးမြင်နေရတယ်။မအိကန်ကရွာနေမယ်ကလေးတွေကိုหยุดပြရည်။လက်မော်မလဲတွေကအခုလူများလာခဲ့ပြီ။ညောင်ငါးခွာကကြော်ပြီးကြည်တော်ကုန်းကဝင်တော့နေသားလာပြီ။ဆရာကြီးအိမ်ကဝင်ပြီးကိုပြေသိန်းနဲ့တွေ့ပြရည်။ဖိုးထုတ်ကိုလှဲနေတူးကိုပြေသိန်းနဲ့ထားခဲ့ကမအိကန်နဲ့အခြေဦးတို့ဒွေးလေးခင်ကြီးတို့အိမ်ဘက်ရှောက်ခွဲကြရည်။မာကြီးနဲ့မငယ်တို့ကိုနှိကင်းစာစားဖို့စီစဉ်ခိုင်းရပါရည်။မအိကန်လာတဲ့ဆိုတော့ကြည်တော်ကုန်းမှာပွဲခင်းနဲ့မဝင်တယ်လို့ လွတ်သွားရတော့တယ်။မိန်ကန်ကဆွေဆွေမြွေမြွေတွေကိုပေးတန်နေသူပေး၊ကန်းတန်နေသူကမ်းဆိုတော့လေရွာကလေးလွတ်သွားရတာမဆန်းလား။ကုပြသိန်းကိုမြင်တော့ဆရာလေးကိုထောက်ထែងကိုလွမ်းသူတွေကလွမ်းကြရှာရီ။ကြောင်းဆရာလေးကုပြသိန်းကိုမိန်ကန်နဲ့ဆက်ဆက်ပြီးမြင်ကြသူတွေရှိသလိုမမြင်ဝံ့ကြရှာသူတွေလည်းရှိပါရီ။ကြည်တော်ကုန်းမှာတနေ့ခုပြီးညနေဆောင်တော့မိန်ကန်တို့ပြန်မှုပြညာရပြီ။ကိုင်ဆရာလေးကြောင်းနိုင်တာလာခဲ့တော့ ရွာကလေမအိမ်ကံတို့အမျိုးတွေကြီးပါဗျဆရာလေးတို့ရှေ့မြတော်လေးလင်းရပါတဗျဒီဘက်ယာရီတို့ကျွတ်တောင်ဝန်းသာထိုင်ကဲပြန်ကြရော်နော်တနီကွန်ကိုပြသိင်းနဲ့စကားပြောရတာကြောင်မှာအမရလီရနဲ့ဆရာကြီးကရာရဲ့အထိနိုင်လာရှာသေးတယ်ဆရာကြီးအိုရှာပါမကောမအိမ်ကံကလဲပေါကနိဆရာကြီးကိုလက်ဝကြည့်ရင်နှုတ်ဆက်လိုက်ပါတယ်ညနေရွှေရီမှာလဲကလေးစီပီပြန်ခရရတဲ့လမ်းတစ်ဆောင်လုံးမအိမ်ကံပြောပါတယ်ရွာကိုဝင်တော့နေကလေးတော်တင်းချင်းချင်း မိုင်ဂန်တို့အင်းဝရောက်တော့ဝိုင်းတကကြီးကဟာလိရဲ့ဖိုတိုကလဲကိုတမ်းမိမောင်းဝင်လိုက်တယ်။မိုင်ဂန်လဲယူသွားတော့ရွာကလဲတိုင်းကကပဲလုံးနေတဲနေကြရင်တူတယ်။တလဲဝင်တလဲထွက်ဆိုတော့ဝိုင်းတကကြီးထောက်လျှောက်ဖွင့်ထားတာဖြစ်မင်း။အမေပန်းရုံနဲ့မလာအောင်ကအင်းဝကကြူကြတယ်။ဘနဲ့လဲမောင်ပြသိသိအစင်ပြေခဲ့ရလား။ပြပါရဲခင်ဗျစိတ်လည်းချမ်းသာခဲ့ပါရ။အမျိုးတွေလည်းတွေ့ခဲ့ရပါရ။အားလုံးအထဲဝင်သွားကြတော့ဖိုတိုကလဲကိုချုပ်ဖို့အင်းပြီးနှွားဆကြင်မဲ့မန်းသွားခဲ့ရတယ်။ မိတ်ကံကအိမ်ထဲမှာဝင်သေးပေဝိုင်းကပိတ်ဖို့ထွက်လာခဲ့တယ်။အတွဲလေးတွေလိုက်ရင်ဖွင့်ခိုင်းလိမ့်မယ်။လုံးဝဆဲတော့ပိတ်ထားတာကစိတ်ချရအောင်ဆိုမဟုတ်လား။မိတ်ကံကဝိုင်းကတဲ့ချက်ကိုအရင်ဆွဲကပ်လိုက်တယ်။နောက်တစ်ချက်စီအတော်ခြေတံချောင်းအောင်မိတ်ကံလှည့်ကြည့်လိုက်တယ်။ဂျပန်စစ်ဝုတ်စစ်စာနဲ့ဂျပန်စစ်ပုတောင်းတော်ကြီးရက်လျဲပြီးတော့တယောက်သေးမိတ်ကံကိုပြုံးကြည့်နေတယ်။မိတ်ကံရဲ့အသေးတွေအူတွေပြောင်မြန်လန်းသွားသလိုတုန်ခိုက်သွားရနေပါရဲ့။ပရိသတ်များရှင် ဒီနေ့မှကျမတို့ရဲ့ KG YouTube Channel ကနေတင်ဆက်ပေးကြတယ်။စိုင်းဆရာမခင်ငထူးရေးတာထားတဲ့မဟေကန်ဆိုတဲ့ဇာလန်လေးရဲ့အပိုင်း၂၀ကိုနားဆင်အားပေးကြကြပါပြည်သက်တီအားလုံးကစိတ်နှစ်သက်မယ်လို့မျှော်လင့်ပါရှင်။ဒီနေ့မှတင်ဆက်ပေးကြတဲ့ဗီဒီယိုလေးကိုအဆုံးထိ Like ပါကြည့်ရှုအားပေးကြကြပါပြည်သက်များအားလုံးကိုကျေးဇူးတင်ပါလို့ရှင်။ကျမတို့ရဲ့ YouTube Channel လေးကို Subscribe လေးနေသွားပေးဖို့လည်းမေမသာကြပါနဲ့ရှင်။